မျိုးပွားခြင်းနှင့်ဖြန့်ဖြူးခြင်းအတွက်ခွင့်ပြုချက်အားအရေးအမြစ်များကိုကိုးကားခြင်းမပြုဘဲမည်သည့်နည်းလမ်းဖြင့်မဆိုခွင့်ပြုထားသည့်သတိထားအခြားဘာသာစကားများဖြင့် conference speaker များ၏စကားသံကိုဉာဏ်ရည်တုပိတ်နည်းပညာဖြင့်လှုပ်ဆောင် Greetings, my dear beloved Americans and friends to America. I urge you to stay with us until the end of this broadcast and don't switch to anything else, please. Today, we will tell you about what awaits America in the near future. We're not talking about the 2024 elections, by the way. We're talking about something much more priceless to you than another election in our country. We're talking about your future, your life, and your loved ones. We're talking about an inevitable threat that is very real today. And this threat is not Mr. Putin. Americans and all living beings on our planet have at the most 5 to 7 years of relatively peaceful life left. In just 10 years, there'll be American များနှင့်ကျွန်ုပ်တို့ကမ္ဘာပေါ်ရှိတက်ရှိတတဝအားလုံးသည်အလွန်အေးချမ်းသောအသက်တာငါနှစ်မှ9နှစ်အထိ10နှစ်အတွင်းမှာငါတို့ကမ္ဘာပေါ်မှာဘယ်သူမှကြံတော့မှာမဟုတ်ဘူးဒီလိုဖြစ်ရတဲ့အကြောင်းရင်းကတတိယကမ္ဘာစစ်မဟုတ်ပေမဲ့ပြင်းထန်လာတဲ့ရာသီဥတုကတ်ဆိုးတွေကြောင့်ဘယ်သူမှမင်းကိုမပြောကြပေမဲ့အခုချိန်မှာတော့တချို့ကကြုံတွေ့နေကြပါပြီကောင်းပြီဒီနေ့သူတို့အကြောင်းပြောပြမယ်ကျွန်ုပ်တို့နဲ့အတူနေပါကျွန်ုပ်တို့သည်ရုတ်တရက်ရာသီဥတုပြောင်းလဲမှုများနှင့်ကျွန်ုပ်တို့ကမ္ဘာပေါ်ရှိကပ်ပေးများပြင်းထန်လာမှု၏နောက်ွယ်မှအကြောင်းရင်းအမှန်ကိုထုတ်ဖော်ပါမည်လာမည့်နှစ်များတွင်ကျွန်ုပ်တို့အားလုံးစောင့်မျှော်လျက်ရှိသောဆိုးရွားပြီးမလွဲမရှောင်သာသောကတ်ဆိုးများအကြောင်းသင်အားပြောပြပါမည်ဤအခြေအနေမှာဖြစ်နိုင်ခြေရှိသောနီလန်းနှစ်ခုနှင့်လူသားမျိုးနွယ်သည်ဤရွေးချယ်မှုနှစ်ခုထဲမှနှစ်ခုလုံးကိုမရွေးချယ်နိုင်ရသည့်အကြောင်းရင်းကိုစမ်းစစ်ပါမည်ယနေ့ညီလာခံ၏အဆုံးတွင်သူတို့မိသားစုကိုဂရုစိုက်သောအမေရိကရှိအသိဉာဏ်ရှိပြီးတွေးခေါ်တတ်သူတိုင်းအတွက်အထူးအရေးကြီးသည့်အချက်ကိုကျွန်ုပ်တို့ထုတ်ဖော်ပါမည်တင်ကိုယ်တိုင်တင့်မိသားစုနှင့်တင့်ချစ်ခင်ရသူများကိုဘေးကင်းစေရန်အတွက်တင်လှုပ်ဆောင်ရမည့်အဆင့်များနှင့်ပတ်သက်၍ပထမဦးဆုံးအကြိမ်တွင်တင့်အားအခက်ခဲပြီးအန္တရာယ်များသောအချိန်များတွင်တင့်အားပေးဆောင်ပါမည်အမေရိကန်တွေငါတို့အမေရိကန်တွေကိုယ်အကြောင်းတွေးဖို့အချိန်ရောက်ပြီးအမေရိကန်တွေဟာတခြားနိုင်ငံတွေအကြောင်းမဟုတ်ပဲကိုယ်နိုင်ငံအမေရိကန်ပြည်ထောင်စုအကြောင်းစဉ်းစားရမယ့်အချိန်မှာပဲအမေရိကန်နိုင်ငံသားတွေဟာအဝေးကတိုက်ကြီးပေါ်ကတခြားသူတွေအကြောင်းမဟုတ်ပဲကိုယ့်လူမျိုးနဲ့ကိုယ့်မိသားစုအကြောင်းစဉ်းစားရမယ့်အချိန်ရောက်နေပါပြီ။ဒီနေ့တွင်တင်သည်ရုပ်မြင်သံကြားဖန်သားပြင်များနှင့်တရားဝင်မီဒီယာများတွင်မြည်သူများပြောပြမည်မဟုတ်သောအရာများကိုတင်လေ့လာနိုင်မည်ဖြစ်သည်။အမေရိက၏ပြစ္ဆုတ်ပံနှင့်အနာဂတ်အကြောင်းအမှန်တရားကိုတင်ရှာဖွေတွေ့ရှိလိမ့်မည်။ဤအချက်လက်သည်ဉာဏ်ရည်ထက်မြက်သောအမေရိကန်လူမျိုးများအတွက်တည်တံ့ဖြစ်ပြီးတင်အမေရိကန်လူမျိုးများသည်ထက်မြက်သည်အမေရိကရဲ့တကယ်အထက်တန်းစားတွေအတွက်တကယ်အထက်တန်းစားတွေဟာအမေရိကကိုအုပ်ဆိုးပြီးတက်ကြွစွာဖျက်ဆီးနေသူတွေမဟုတ်ပါဘူးတကယ်အထက်တန်းလွာကမင်းလိုတွေးခေါ်တတ်သူဉာဏ်ရည်ထက်မြက်ပြအလုပ်ကြိုးစားတဲ့အမေရိကန်လူမျိုးပါတကယ်အထက်တန်းစားကမင်းပဲချစ်လှစွာသောအမေရိကန်ပြည်သူများအမေရိကကိုကြီးကျယ်ခမ်းနားအောင်စွမ်းဆောင်ပေးခဲ့ကြသောအရာရာတိုင်းကိုယနေ့တိုင်တည်တံ့ခိုင်မြဲအောင်ထိမ့်သိမ်းဆောင်ရှောက်ခဲ့ကြသောတင့်ကိုတင်ဂရုစိုက်ပြီးတင့်အသက်နှင့်တင့်မိသားစု၏အသက်အိုးအိမ်စည်းစိမ်ကိုမိတို့ကယ်တင်ရမည်ဟုသောအမှန်တရားကိုတင်သိရန်ထိုက်တန်ပါသည်ဉာဏ်ရည်ထက်မြက်ပြီးတွေးခေါ်တတ်သူအမေရိကန်နိုင်ငံသားအားလုံးကိုပြောချင်သည်ကျေးဇူးပြု၍ယနေ့ပြောမိအရာအားလုံးကိုဂရုတစိုက်နားထောင်ပါအထူးသဖြင့်ဆွေးနွေးမိအရာအားလုံးသည်တင်ဤဘေးကင်းရေးတင့်ချရသူ၏လုံခြုံရေးနှင့်အနာဂတ်ကိုဓာတ်ရိုက်သက်ဆိုင်သောကြောင့်နောက်ဆုံးအပိုင်းကိုစောင့်ပါအမေရိကန်ပြည်ထောင်စုဒါဆိုဆက်လိုက်ရအောင်
Greetings. My name is John An, and I'm a volunteer of the Creative Society Project. By training, I'm a scientist and a business manager with a PhD from Technical University of Munich and a master's degree from UC Berkeley. I also hold an MBA from INSEAD. My professional field is related to developing and commercializing new technologies in energy, chemical processes, and natural sciences. Since joining the Creative Society Project, I, together with many other volunteers, have been conducting research on the issues related to climate and geodynamic changes of our planet. The team has been carefully studying them over several decades, and recently, we have been observing various anomalies in all layers of our planet. And for many years now, I have been concerned about the future of my family, friends, colleagues, as well as my own. မင်္ဂလာပါကျွန်ုပ်၏အမည်မှာကျောင်းတန်းဖြစ်ပြီးကျွန်ုပ်သည် Creative Society Project ၏စေတနာဝန်ထမ်းဖြစ်သည်လေ့ကျင့်မှုဖြင့်ကျွန်ုပ်သည်မြူနစ်နည်းပညာတက္ကသိုလ်မှတစ်နှစ်သိပ္ပံပညာရှင်နှင့်စီးပွားရေးမန်နေဂျာတဦးဖြစ်ပြီး Berkeley မှမဟာဘွဲ့ငိုင်းစေတမန်ပဲ့လဲကင်ထားသည်ကျွန်ုပ်၏ professional နယ်ပယ်သည်စွမ်းရည်ဓာတုဖြစ်စဉ်များနှင့်တဘာဝသိပ္ပံပညာရဲ့များတွင်နည်းပညာအသစ်များတီထွင်ဖန်တီးခြင်းနှင့်စီးပွားဖြစ်လှုပ်ဆောင်ခြင်းတို့နှင့်သက်ဆိုင်ပါသည် Wow. This is horrible. So these Creative catastrophes Society. right now that you all are looking at as well. Not only are they horrifying, horrific, and whole cities are destroyed, but this almost looks like a bombing. I mean, I know we're not in Ukraine, but I hate to make the analogy, but this is what it looks like. It looks like we're in a war zone. I mean, cities are getting wiped out. This is crazy. Yes, but bombs are not to blame here. All these massive destructions are the result of natural disasters. They've hit these American cities with tremendous force and energy. This is terrifying. I mean, look at the trees and everything is just burnt out. We're talking about burnt to the ground. My God, what are we looking at here? This is complete devastation. And I mean, this really looks like after a war. အိုးတာကကြောက်စရာကောင်းတယ်ဒါကြောင့်အခုမြင်နေရတဲ့ဒီကက်ဆိုးကြီးတွေဟာကြောက်မက်ဖွယ်ကောင်းလောက်အောင်ကြောက်မက်ဖွယ်ကောင်းပြီးမြို့ကြီးတစ်ခုလုံးပျက်စီးသွားရုံသာမကပဲဘုံပေါက်ကွဲမှုတစ်ခုလိုဖြစ်နေပါတယ်အဲ့ဒါဆိုလိုတာကငါတို့ကယူကရိန်းမှာမဟုတ်ဘူးဆိုတာငါသိတယ်ဒါပေမဲ့နှိုင်းရှုပြတာကိုငါမုန်းတယ်ဒါပေမဲ့ဒါကဘလို့ပုံစံမျိုးလဲကျွန်ုပ်တို့ဒီစစ်ပွဲရဝန်းတွေရှိနေပုံရသည်ပြောချင်တာကမြို့တွေပြက်ကုန်ပြီးဒါကယူသွလို့ ဒါကကြောက်စရာကောင်းတဲ့ဆိုလိုတာကတစ်ပင်တွေနဲ့အရာအလုံးကိုကြည့်လိုက်တော့မီးလောင်သွားပြီးမြေကြီးမီးလောင်တဲ့အကြောင်းပြောနေတာဖះငါတို့ဒီမှာဘာကြည့်နေတာလဲဒါဟာလုံးဝပျက်စီးခြင်းပါပဲစစ်ပြီးသွားပုံရသည်ဘာပြောရမှန်းမသိဘူး 1.6 ယောဟန်တို့သောယာဒီဥဒုကဆိုးများထက်လူသားမျိုးနွယ်ကိုထိခိုက်နစ်နာစေမည့်စစ်ပွဲမျိုးမြည်သည့်အခါမျှမရှိခဲ့ပါဟာရီကိန်းတော်မီလေဆင်နာမောင်းရေကြီးမှုမိုးခေါင်မှုအပူပိုင်းဆိုင်ကလုံးများအင်းတို့သည်ယနေ့အမေရိကတွင်အပျက်စီးဖြစ်စေသောဘုံများဖြစ်သည်မကြသေးမီကအတူတွေ့ဘူးသည့်တပ်ပုံများသည်တွင်ယခုနှစ်အတွင်းဖြစ်ပွားခဲ့သောယာဒီဥဒုကဆိုးများ၏အကျိုးဆက်များကိုပြသနေသည်ယင်းတို့တွင်ဟာဝိုင်အီတွင်ပြင်းထန်သောတောမီများမစ်စစ်စပီနှင့်အာကန်ဆတ်တို့တွင်အားပြင်းသောလေဆင်နှအမောင်းများပါဝင်သည် 1.3 ကျူဝါရအိုးဒါကကြောက်စရာကောင်းတယ်ဒါကြောင့်အခုမြင်နေရတဲ့ဒီကဆိုးကြီးတွေဟာကြောက်မက်ဖွယ်ကောင်းလောက်အောင်ကြောက်မက်ဖွယ်ကောင်းပြီးမျိုးကြီးတစ်ခုလုံးပျက်စီးသွားရုံသာမကပဲဘုံပေါက်ကွဲမှုတစ်ခုလိုဖြစ်နေပါတယ်အဲ့ဒါဆိုလိုတာကငါတို့ကယူကရိန်းမှာမဟုတ်ဘူးဆိုတာငါသိတယ်ဒါပေမဲ့နှိုင်းရှုပြတာကိုငါမုန်းတယ်ဒါပေမဲ့ဒါကဘယ်လိုပုံစံမျိုးလဲကျွန်ုပ်တို့ဒီစစ်ပွဲရဝန်းတွင်ရှိနေပုံရသည်ပြောချင်တာကမျိုးတွေပြက်ကုန်ပြီးဒါကယူသွလို့ 1.4 ယောဟန်ဟုတ်တယ်ဒါပေမဲ့ဘုံတွေကိုဒီမှာအပြစ်မတင်ဘူးဒီကြီးမားသောပျက်စီးဆုံးရှုံးမှုများအားလုံးသည်တဘာဝဘေးအန္တရာယ်များ၏ရလဒ်ဖြစ်သည်ယင်းတို့သည်ဒီအမေရိကန်မြို့ကြီးများကိုကြီးမားသောအင်အားနှင့်စွမ်းရည်များဖြင့်တိုက်ခိုက်နိုင်ခဲ့သည် 1.5 ကျူဝါရဒါကကြောက်စရာကောင်းတဲ့ဆိုလိုတာကတစ်ပင်တွေနဲ့အရာအလုံးကိုကြည့်လိုက်တော့မီးလောင်သွားပြီးမြေကြီးမီးလောင်တဲ့အကြောင်းပြောနေတာဖះငါတို့ဒီမှာဘာကြည့်နေတာလဲဒါဟာလုံးဝပျက်စီးခြင်းပါပဲစစ်ပြီးသွားပုံရသည်ဘာပြောရမှန်းမသိဘူး 1.6 ယောဟန်သို့သောယာဒီဥဒုကဆိုးများထက်လူသားမျိုးတွေကိုထိခိုက်နစ်နာစေမည့်စစ်ပွဲမျိုးမြည်သည့်အခါမျှမရှိခဲ့ပါဟာရီကိန်းတော်မီလေဆင်နာမောင်းရေကြီးမှုမိုးခေါင်မှုအပူပိုင်းဆိုင်က It's terrible. Our home is the product of years of hard work by my brother. For the
Já fica esse alerta aí, vocês vão ficar fazendo mais. É uma cena assim. Pegou? Can't express my feelings to you. I'm under the rubble, as you can see. And maybe 2 or 3 or 4 more families. Do you hear the screams of our neighbors? Look, my 3 children and my wife are lying on this construction site. This is the 3rd day of the earthquake. My children have already died here from the cold. Isn't it a shame that no one hears our voice? That's a violent tornado! Rescue! Search and rescue! We don't know who's alive and who's gone. We lost a lot of people here, and I got my life. And material things don't mean nothing to me. I'm glad to be here. And I just thank God for that. My little boy could have been in this if I had picked him up. Who lived here? My mom and dad, they're gone. We'll be able to do that. It's scary. It's real scary. And all the people down that way, we just don't know if they're okay or not. I think this is Richwood. This has Corner House. That house has been clobbered. This is the home of Lynn and Bud Bell. They had beautiful landscaping. No power. Oh my God! Christy, go downstairs! Oh my God. Oh my God! It's like right in front of. Oh my God! Is Coda in? Coda! It's worse. But we're alive. That's the main thing. We can rebuild. Lives is not something you can replace. Ih, você vai pegar, não?
Our house is going down. Oh Allah, Allah help us. Our roof has fallen. Everything, you know, all the houses, whatever houses there are, they're all on fire. Just all of them. Everything, every house is on fire from all sides. Tsunami warning. Evacuate. နောက်တစ်ခါတစုံတစ်ယောက်ကအမေရိကန်နဲ့ကမ္ဘာမှာကပ်ဘေးတွေနဲ့ဟာရီကိန်းကို You know, we looked, didn't it? We thought we were gonna die. I got multiple people injured and hurt in cars. Does anybody need help? Time where I thought I was gonna die and I was gonna leave a lot of things undone. I know there's people here who today. All the property and everything, accessories can be replaced, but a life, it can never be replaced. And In 39 years, I've never seen flooding this bad. I just saw a child. Frightened children can't. They can't get out at all. Ісусе Боже, драки.
ကိုဖျားဤဒီမှာ My တစ်ချိန် gosh, တည်း this တွင် is ဖြစ်ပေါ်နေ a သောအင် huge အားကြီးမား number သော of ကဆိုးကြီးအများ powerful ပြားပင်ဖြစ်ပြီး catastrophes that are ဒါ occurring က at အ the ဖြစ်သ same ဘောပါ time, ဘာ all ပြောရ at မှန်းမ once, သိ and တော့ဘူး this ကျုံ is တစ်ခါတလေ destructive. I don't အ know မေ what ရိ to ကန် say, မှာ John. ဒါ I ကို mean, ကြည့်ရင် sometimes ဒါကပြင်းထန်တဲ့အခြေ I've အနေ watching တစ်ခု this ပါ in လူ the တွေကဒါ United ကဘ States. လောက် This တောင် is ပြင်းထန်နေဆိုတာသိကြမယ်မထင်ဘူးပြီးတော့ cataclysm တွေကနေရာအနှံ့ဖြစ်ပျက်နေတဲ့ဤအရာဒီကျုံတို့ပြောနေသည့်အရာနဲ့ဖန်သားပြင်ပေါ်တွင်ကျုံတို့မြင်နေရသောအရာထက်ပို၍လေးနက်ကြောင်းကျုံသိပါသည်ပြီးတော့ဒီနောက်ဆုံးဗီဒီယိုကကမ္ဘာတဝန်းမှာဘာတွေဖြစ်နေလဲဆိုတာကိုပြဖို့အစွမ်းထက်ပါတယ်ပြီးတော့မဖြစ်ဘူးလို့ပြောနေတဲ့သူတွေရှိနေတာကိုငါမယုံနိုင်ဘူးငါတို့သူတို့ကိုဘာပြောမလဲအဲ့ဒါကတခြားတိမ်လုံးဖြစ်ပျက်နေတယ်မုန်တိုင်းတွေတစ်ချိန်လုံးဖြစ်ပျက်နေတယ်လို့ပြောနေကြတယ်ငါတို့သူတို့ကိုဘာပြောရမလဲ That's just floods happen all the time. Storms happen all the time. What are we supposed to say to them? ကျန်တဲ့ကဘာမှာကပ်ပေးတွေနဲ့ဟာရီကိန်းမုန်တိုင်းတွေကြုံခဲ့ဘူးပြီးအခုထိကြောက်စရာဘာမှမဖြစ်ဘူးလို့အဲ့ဒီလူကိုမေးကြည့်ပါအရင်ကဒီလိုအခြေအနေမျိုးရှိသလားတစ်ဆက်လွန်ခဲ့သည့်တစ်လအတွင်းတွင်ဥပမာအားဖြင့်ယခုနှစ်ဩဂုတ်လနှင့်စက်တင်ဘာလတို့တွင်ဤမြကြီးမားသောတဘာဝဘေးအန္တရာယ်များအများအပြားဖြစ်ပွားခဲ့သည်ပြောရရင်သမုဒ္ဒရာဝမ်းဒေသအသီးသီးမှာအင်အားပြင်းဟာရီကိန်းနဲ့တိုင်ဖွန်း9ကြိမ်ဖြစ်ပေါ်ခဲ့ပါတယ်ထို့အပြင်အင်းတို့ထဲမှ9ကောင်သည်အနီးတစ်ဝိုက်အတ္တလန္တိတ် At the same time, in Canada, နှင့်ပစိဖိတ်သမုဒ္ဒရာတို့တွင်ပေါ်ထွက်လာခဲ့သည်တစ်ချိန်တည်းမှာပင်ကနေဒါနိုင်ငံတွင်လည်းနိုင်ငံ၏သမိုင်းတွင်အကြီးမားဆုံးမီးလောင်ကျွမ်းမှုကြောင့်တစ်တော်များဟက်တာတန်းပေါင်းများစွာပျက်စီးခဲ့သည်မီးလောင်ကျွမ်းမှုကြောင့်ပျက်စီးဆုံးရှုံးခဲ့သည့်စုစုပေါင်းဧရိယာသည်ဖလော်ရီဒါပြည်နယ်၏အရွယ်အစားနှင့်နီးစပ်သည့်တစ်ချိန်တည်းမှာပင်ဂရိနှင့်စပိန်တို့တွင်လေပြင်းတိုက်ခတ်မှုကြောင့်လျင်မြန်စွာပြန့်နှံ့ခဲ့ပြီးဟာဝိုင်အီရှိမော်ကျွန်းတွင်တစ်မြို့လုံးနီးပါးမီးလောင်ကျွမ်းခဲ့သည်ဤဖြစ်ရပ်များနှင့်အတူတပြိုင်နက်တည်းဖလော်ရီဒါကယ်လီဖိုးနီးယားအမေရိကန်စပိန်ဂရိဘူဂေးရီးယားတူရကီဟောင်ကောင်နှင့်ရုရှားနိုင်ငံရှိပရီမူရီနယ်မြေတို့၌ကပ်ဘေးကြီးရေလွှမ်းမှုများဖြစ်ပွားခဲ့သည့်အလားတူကာလအတွင်းလစ်ပြားတွင်ရေကြီးရေရှမ်းမှုများဖြစ်ပွားခဲ့ပြီးမြို့တစ်ခုလုံးပျက်စီးကာလူပေါင်း10ဝဝကျော်အသက်ဆုံးရှုံးခဲ့သည်တစ်ချိန်တည်းမှာပင်ပီရူးရှိဥပနန်မီးတောင်နှင့်ဟာဝိုင်အီရှိကလာဝါမီးတောင်တို့စတင်ပေါက်ကွဲခဲ့သည်တစ်ချိန်တည်းမှာပင်မော်ရိုကိုမြို့သူမြို့သားများသည်ဖြင့်တို့၏နိုင်ငံသမိုင်းတွင်ပုံမှန်မဟုတ်သောအဖြတ်စည်းအရှိဆုံးငလင်များနှင့်ရင်ဆိုင်ခဲ့ရပြီးထောင်နှင့်ချီသောလူများသည်မြင်းတို့၏အိမ်များပိုင်ဆိုင်မှုများနှင့်တပြိုင်နက်အသက်ဆုံးရှုံးခဲ့ရသည်ဒီလိုပုံမျိုးကိုအရင်တုန်းကတခါမှမတည်သည်မှာအမှန်ပင်လေထုနှင့်ပထဝီဝင်ရုပ်ပိုင်းဆိုင်ရာနှစ်ခုစလုံးတွင်နှင်းပြိုကျခြင်းကဲ့သို့တုံ့လုံးခြောက်ခြားဖွယ်ရာထပ်တူကြမှုကိုမကြသေးမီအချိန်များကစတင်တွေ့ရှိခဲ့သည်လွန်ခဲ့သော10နှစ်ကပင်ဖြစ်ပွားခဲ့သောရာသီဥတုဘေးဆိုးများနှင့်ယနေ့ခေတ်တွင်ဖြစ်ပျက်နေသောကပ်ဆိုးများကိုခွဲခြားသိမြင်နိုင်သည်ယင်းသည်အင်းတို့၏တပြိုင်နက်တည်းဖြစ်ပျက်မှုများမူမောက်နှံမှုများကိန်းဂဏန်းများနှင့်အားသာချက်များဖြစ်သည် And maybe we didn't notice abnormalities before. ကျေးဇူးတင်ပါတယ်ကြောင့်ဒါကိုဝိုင်းပြီးပြောဖို့ကကျွန်တော်တို့အတွက်အများကြီးရှိတယ်ဆိုတာသိပါတယ်။ယနေ့ခေတ်နေရာတိုင်းတွင်ဖြစ်ပွားနေသည့်ဤကက်ဆိုးကြီးများတိတိတတ်တာပိုပိုပြီးဖြစ်ပျက်နေပြီးပုံမှန်မဟုတ်တာဖြစ်နေတဲ့အရင်ကမူးမမှန်တာကိုသတိမထားမိဘူးလားတချို့ကအခုမှပဲအတိမတ်ပြူတယ်ပြီးတော့ဒီရင်အားကအရေးအတွက်ပိုများလာတယ် in the nearest time, and which will ဟုတ် not. ပါတယ်ဂျူလီယာထို့ပြင်ယနေ့ခေတ်တွင်ဖြစ်ပေါ်နေသောကတ်ဆိုးကြီးများတွင်အချို့သောပုံစံတစ်ခုရှိသည်ထို့ကြောင့်ပညာရေးဆိုင်ရာချင်းကပ်မှုဖြင့်အနည်းဆုံးအချိန်တွင်အင်အားအပြင်းဆုံးကပ်ပေးများကြောင့်မြစ်သည့်နယ်မြေများထိခိုက်ခံရမည်ကိုခွဲခြားသိရှိနိုင်မည်ဖြစ်သည်ဒါပေမဲ့ဒါကိုနောက်မှဆွေးနွေးပါမယ်အခုဒီနေ့ဖြစ်ပွားနေတဲ့ကတ်ဆိုးကြီးတွေရဲ့ထူးခြားတဲ့လက္ခဏာတွေကိုပြန်ကြည့်ရအောင်ပျက်စီးဆုံးရှုံးမှုပမာဏတိုးလာခြင်းသည်တဘာဝဘေးအန္တရာယ်များထွာလာမှုကိုညွှန်ပြသည့်အရှင်းလင်းဆုံးညွှန်ကိန်းတစ်ခုဖြစ်သည် of more than $1 billion to the country. It is an enormous destruction and losses for a country and society. As you can see, since the beginning ပြီး of the အခုထိ 2000s, ကြောက်စရာဘာမှမဖြစ်ဘူးလို့အဲ့ဒီလူကိုမေးကြည့်ပါအရင်ကဒီလိုအခြေအနေမျိုးရှိသလားတစ်ဆက်လွန်ခဲ့သည့်တစ်လ disasters start to become more powerful and begin to manifest themselves with even greater destructive energy. The overall trend on this graph indicates that there are now more and more natural disasters in the US, and there are no signs of improvement. The year 2023 confirms this because even as of this September, 1980မှ2023ခုနှစ်အတွင်းရတွင်တဘာဝဘေးအန္တရာယ်များမြေကဲ့သို့ကြီးထွားလာသည်ကိုပြသသည့်ကြရက်ကိုသင်မြင်ရသည်
ဘာဝဘေးအနေနဲ့များတာမကပဲတိုင်းပြည်အတွက်ဒေါ်လာ1 ဘီလီယံကျော်ပျက်စီးဆုံးရှုံးမှုများကိုပုံဖော်ထားသည်ဒါဟာကျွန်တော်တို့နိုင်ငံနဲ့လူ့အဖွဲ့အစည်းအတွက်ကြီးမားတဲ့ပျက်စီးဆုံးရှုံးမှုတစ်ခုပါပဲတင်တွေ့မြင်ရသည့်အတိုင်း2000ခုနှစ်များအစပိုင်းမှစတင်၍ရင်းတို့၏အရေးအတွက်သည်ကြီးထွားလာခဲ့ပြီးအမှန်တကယ်တွင်အလွန်အမင်းကြီးထွားလာခဲ့သည်ရင်းကထိုအချိန်တွင်ဘေးအန္တရာယ်များသည်ပိုမိုအားကောင်းလာပြီးပို၍ကြီးမားသောအဖြစ်စွမ်းအားများဖြင့်ရင်းတို့ကိုမိမိထင်ရှားလာကြောင်းညွှန်ပြနေသည်ဒီဂရက်ပေါ်ရှိအလုံးစုံလမ်းကြောင်းသည်ယခု the great damage that we're seeing and the visuals that we're seeing ဒါကငါတို့ပြောနေတဲ့ကြီးမားတဲ့ပျက်စီးမှုပဲငါတော့မရဘူးဒီຢာတွေအားလုံးနဲ့ငါတို့မြင်နေရတဲ့ကြီးမားတဲ့ပျက်စီးမှုတွေပြီးတော့ဒီမှာမြင်နေရတဲ့မြင်ကွင်းတွေကိုငါစုပ်ကင်ဖို့စူးစမ်းနေတယ်မင်းသိလားဟဲ့လေမင်းဒီအကြောင်းအများကြီးသိပြီးအမေရိကရဲ့ဘတ်ဂျက်နဲ့ယာတီဥတုဘေးအန္တရာယ်တွေရဲ့အကျိုးဆက်တွေကိုမင်းပြောပြနိုင်မယ်လို့ငါမျှော်လင့်ပါတယ်ဟုတ်ပါတယ်ဂျူလီယာထို့ပြင် if we look in details what has been happening the federal emergency management ဟုတ်တယ်အမေရိကမှာဒီလောက်ကြီးကျယ်တဲ့ဘတ်ဂျက်တွေရှိပြီးတဘာဝဘေးအန္တရာယ်တွေကိုကင်တွယ်ဖြေရှင်းနိုင်မယ်လို့လူအများကထင်ကြလိမ့်မယ်ဒါပေမဲ့တကယ်တမ်းမှာငါတို့မှာပတ်စံလုံးလောက်ရှိမရှိဆိုတဲ့မိကုန်းရဲ့တူတောင်းတဲ့အဖြေကမဟုတ်ဘူးငါတို့မှာအဲ့ဒီပတ်စံတွေမရှိဘူးယခုအချိန်တွင်ပင်ဖြစ်ပျက်နေသည့်အရာများကိုအသေးစိတ်ကြည့်ရှုပါကတဘာဝဘေးအန္တရာယ်ကိုရင်ဆိုင်ရန်အတွက်ကျွန်ုပ်တို့ဒီယခုနှစ်အတွက်ဘတ်ဂျက်ငွေကုန်သွားပြီးဟု Federal Emergency Management Agency မှမကြာသေးမီကကြေညာချက်ထုတ်ပြန်ခဲ့ပါဒီဟာရီကိန်းရာသီတောင်မစသေးတာစိတ်ဝင်စားစရာကောင်းပေမဲ့ Federal Agency ကပတ်စံကုန်သွားပြီဆိုတာမင်းတီလာဒါဟာမကြုံစဘူးမဖြစ်ဘူးရင်းအတွက်အဓိကအကြောင်းရင်းတစ်ခုမှာတဘာဝဘေးအန္တရာယ်များဤနေပယ်နှင့်မန်ရှိဟာဝိုင်အီရှိတုံးမီကြီးများကိုကင်တွယ်ဖြစ်ရှင်းခြင်းထိုအချိန်သည်ဟာရီကိန်းရာသီအစဖြစ်သည် resources to cope with those things but not this year and as you can see tremendous amount of ဟုတ်တယ်အမေရိကမှာဒီလောက်ကြီးကျယ်တဲ့ဘတ်ဂျက်တွေရှိပြီးတဘာဝဘေးအန္တရာယ်တွေကိုကင်တွယ်ဖြစ်ထိုအချိန်ကသမရဂျိုးဘိုင်ဒန်သည်တဘာဝဘေးဒဏ်ကိုရင်ဆိုင်ရန်အတွက်ကွန်ဂရက်သို့နောက်ထပ်ရန်ပုံငွေဒေါ်လာ12ဘီလီယံတောင်းခံရကြောင်းကျွန်ုပ်တို့သိပါသည်ဒါလည်းမကြုံစဘူးထိုအရာများကိုရင်ဆိုင်ရန်ကျွန်ုပ်တို့အမြဲတမ်းလုံလောက်သောအရင်းမြစ်များရှိတော်လဲယခုနှစ်တွင်မဟုတ်ပါပြီးတော့မင်းမြင်တဲ့အတိုင်းပဲငါတို့ရဲ့အခွန်ငွေတွေငါတို့အခွန်တွေအများကြီးပေးရတယ်အဲ့ဒါတွေကငါတို့ဘဝကိုပိုကောင်းအောင်လုပ်တဲ့နဲ့အခြေခံအဆောက်အဦများထားရှိရန်ကျုပ်တို့အားကျန်းမာရေးစောင့်ရှောက်မှုနှင့်ကင်တွယ်ဖြတ်ဒီရှိရာတွင်ကူညီပေးရန်အစရှိသည်တို့ကိုတင်ပြပါသည်အဲ့ဒီငွေတွေတဲကဘယ်ဟာကမှအဲ့ဒီလိုအပ်ချက်တွေအတွက်သွားနေတာမဟုတ်ဘူးယခုကျွန်ုပ်တို့၏ဘတ်ဂျက်ငွေအများစုကို EBN နေအများတွင်သုံးစွဲနေပါသည်ထို့ကြောင့်ကျွန်ုပ်တို့သုံးစွဲနေသည့်ငွေကြေးပမာဏသည်များပြားလှတော်လဲရာသီဥတုဘေးအနေနဲ့အားလုံးကိုရင်ဆိုင်ဖြစ်ရှင်းရန်မလုံလောက်ပါလွန်ခဲ့သည့်9နှစ်အတွင်းရာသီဥတုဆိုးရွားမှုကြောင့်ကျွန်ုပ်တို့နိုင်ငံကိုဒေါ်လာ1 ထရီလီယံကျော်ပျက်စီးစေခဲ့သည်ဒီနံပါတ်ကိုစဉ်းစားပါဤပမာဏသာတိုးလာမည်ကိုသိတာထင်ရှားသောလမ်းကြောင်းကပြသနေသည့်ထို့အပြင် Calculus နာသည်ယခုကျွန်ုပ်တို့၏ဘတ်ဂျက်ငွေကိုစားရုံသာမကရင်းတို့သည်လည်းအမေရိကန်နိုင်ငံသားများကိုတိုက်ရိုက်ထိခိုက်စေပါသည်ဒါကြောင့်ကျွန်တော်တို့အိမ်တွေမျိုးတွေလမ်းတွေအရာအလုံးပျက်စီးနေတယ်ပြီးတော့2020နှစ်တစ်နှစ်ထဲမှာတဘာဝဘေးအန္တရာယ်ကြောင့်အမေရိကန်တွေပိုးအိမ်ဆုံးခွာခဲ့ရသူပဲနောက်ရှိပြီလဲဆိုတာခံမှန်းကြည့်ပါလူ3.4 တန်းအဲ့ဒါပမာဏအများကြီးပဲအမေရိကန်နိုင်ငံသားအများစုအတွက်တင်တီးတဲ့ယောက်ျားလေးတွေလိုပဲအမေရိကန်အများစုဟာသူတို့ရဲ့အိမ်တွေရှိတယ်အကျွေးမဆက်ရင်ပေါင်နှံထားတယ်အဲ့ဒါကတင်တက်တာမှာတရားလာတဲ့ချမ်းသာမှုအလုံးရဲ့နှစ်3ပုံ2ပုံနဲ့အတူတူပါပဲဒါကြောင့်တင့်အိမ်ကိုဖျက်ဆီးပြီးအဲ့ဒီအိမ်မှာရှိတဲ့အရာအလုံးကိုဖျက်ဆီးဖြစ်တဲ့ရေလွှမ်းမှုရှိခြင်းကနိုင်ငံသားတစ်ယောက်အနေနဲ့တင်ဟာအရာအလုံးကိုဆုံးရှုံးသွားတယ်ဆိုတာဆိုလိုတာပါတင်တက်တာလုံးမှာတင်လို့သမျှအရာအလုံးဟာရေလွှမ်းမှုခြင်းနဲ့ပျက်စီးသွားနိုင်ပါတယ်ထို့ပြင်အဆိုပါဒေတာရှိစီးပွားရေးလုပ်ငန်းများနဲ့ပတ်သက်လာလျင်လုပ်ငန်းများ၏40%ခန့်သည်ရေကြီးပြီးနောက်ပြန်ဖွင့်ခြင်းပင်မရှိပေရေလွှမ်းမှုတန်ခံရသောဒေတာရှိစီးပွားရေးလုပ်ငန်းကို40%သည်နှစ် how much it costs to cope with those natural disasters. And you can see this trend is going upwards. And there is no sign of that trend of going to stop or going to decrease anytime soon. So, Tali, I think that's why many insurance companies have excluded compensation for damages due to ဒီတော့ Tali အမခံကုမ္ပဏီတော်တော်များများကသူတို့ရဲ့အမခံမူဝါဒတွေအတွက်တဘာဝဘေးအန္တရာယ်ကြောင့်ပျက်စီးဆုံးရှုံးမှုတွေအတွက်လျော်ကြေးကိုဖယ်ထုတ်လိုက်တာလို့ကျွန်တော်ထင်ပါတယ်။အဲ့ဒါကိုကျွန်တော်တို့ပိုနားလေတဲ့အိုးမေးတာကျေးဇူးတင်ပါတယ်။အဲ့ဒါအတွက်ကျေးဇူးတင်ပါတယ်။ဒါကြောင့်ယာဒီဥတုက
ကျွန်တော်တို့နိုင်ငံကိုပျက်စီးစေုံသာမကကျွန်တော်တို့ရဲ့အိတ်ကက်သေးကိုပါရောက်သွားပါပြီဒါဆိုကြောင့်ကဒီလိုဆက်ဖြစ်မှာလားအမေရိကန်တွေလိုကပ်ပေးတွေမှာပတ်စံတွေဆက်သုံးနေမှာလား has gotten into our pockets. So, John, is this going to keep happening? Are we going to keep spending money on catastrophes? ဟုတ်တယ်ငါယုံနေပြီးတော့အခုငါတို့ကိုစောင့်ကြည့်နေတဲ့အမေရိကန်တိုင်းဟာတဘာဝဘေးအန္တရာယ်တွေကိုပုံစံတစ်မျိုးမဟုတ်တစ်မျိုးနဲ့ခံစားခဲ့ရပြီးဒါမှမဟုတ်အဲ့ဒါကိုကြုံဘူးတဲ့ဆွေမျိုးတွေတငယ်ချင်းဒါမှမဟုတ်အတိမိတ်ဆွေတွေကိုသိတယ်ဆိုတာထက်ကိုတေချာပါတယ်ပြီးတော့တော်တော်များများကငါအိမ်ငါစီးပွားရေးတွေဆုံးရှုံးရနိုင်ခြေကဘာလဲဒါမှမဟုတ်တဘာဝဘေးအန္တရာယ်ကြောင့်ငါရဲ့ချစ်ရသူနဲ့ငါအသက်အန္တရာယ်ကပိုဆိုးသလားဒီမေးခွန်းကိုလူတွေကသူတို့မေးကြတဲ့အခါအမြင်တိုတဲ့သူတွေအများကြီးပါလို့နေကြတာလဲစောင့်နေကြတယ်သူတို့ဘာကိုစောင့်နေတာလဲသူတို့ဒီအန္တရာယ်များသို့မဟုတ်အန္တရာယ်များအကြောင်းအတိပေးရန်ထိတ်တန့်မှတစုံတဦးကိုစောင့်မျှော်နေပါသည်တိုးတော်ပြောပြပါဟာဝိုင်အီရှိဒွိုင်းနာတွင်နေထိုင်သူများသည်ထောင်နှင့်ချီသောအမေရိကန်များတောမီကြောင့်ကြုံတွေ့ခဲ့ရပြီးတစ်မျိုးလုံးပျက်စီးသွားသည့်အန္တရာယ်နှင့်အန္တရာယ်အကြောင်းအတိပေးခဲ့ပါသလားမော်ရိုကိုရှိအမေရိကတွင်နေထိုင်သူ3သူညတိငလင်ကြောင့်တည်ဆုံးခဲ့သည်ကိုအတိပေးပါသလားရေကြီးမှုနဲ့စီနှစ်ခုပြိုကျမှုကြောင့်လူဆဲတထောင်ကျော်တည်ဆုံးခဲ့ရတဲ့လက်ပြဒေသခံတွေကရောဘလို့လဲလူထောင်ပေါင်းများစွာပျောက်ဆုံးနေဆဲဖြစ်ကြောင်းသတိပြုပါ This is sheer horror, all of this, just trying to encompass what's happening in real time in our world and happening at night. These things are happening. ဒါကထိတ်လန့်စရာဒါတွေအားလုံးပါပဲကျွန်ုပ်တို့၏ကဘာတွင်ချိန်နှင့်တပြေးညီဖြစ်ပျက်နေသည့်အရာများကိုလွှမ်းခြုံရန်စ조사ယုံသာမကညဘက်တွင်ဖြစ်ပျက်နေသည့်အရာများကိုညအချိန်၌ဖြစ်ပျက်နေပါသည်ဘယ်သူမှသတိမပေးဘူးလူတွေကသတိမပေးဘူးဒါဖြင့်သတိပေးခြင်းမပြုဘဲနောက်မှဒီလိုမျိုးဖြစ်လာမှာလား and spend huge amount of money to evacuate us. ဟုတ်တယ်ငါယုံတယ်ဟုတ်ပါတယ်ဒီအခြေအနေနဲ့အနာဂတ်မှာသူတို့ကိုဘယ်သူမှသတိမပေးဘူးရိုးသားကြပါစို့အန္တရာယ်များအကြောင်းသတိပေးပြီးကျွန်ုပ်တို့ကိုကယ်ထုတ်ရန်အတွက်ထိတ်တန့်မှတစုံတဦးအတွက်အကျိုးရှိပါသလားသို့မဟုတ်ခရီးဆောင်တစ်တာများနဲ့ပလတ်စတစ်ကိုလည်းအိမ်များဝယ်ယူရန်ငွေခွဲဝေသုံးစွဲခြင်းသည်ရင်းတို့အတွက်ပိုအကျိုးရှိပါသလား Our families or even simply our businesses. We should not wait until someone else warns us about the risks. ကံမကောင်းစွာပဲစားသုံးသူလူဖွဲ့စည်းရဲ့အမှန်တရားဟာကျွန်ုပ်တို့နေထိုင်တဲ့ဘယ်နိုင်ငံမှာပဲဖြစ်ဖြစ်ကြမ်းတမ်းခက်ထန်ပါတယ်အမှန်တရားကတော့လူတွေကိုဘယ်သူမှဂရုမစိုက်ပါဘူးထို့ကြောင့်ကျွန်ုပ်တို့အမေရိကန်လူမျိုးများသည်မိမိကိုယ်ကိုကျွန်ုပ်တို့၏မိသားစုများသို့မဟုတ်ကျွန်ုပ်တို့၏စီးပွားရေးလုပ်ငန်းများကိုပင်ဂရုစိုက်လိုပါကတစုံတဦးမှကျွန်ုပ်တို့ကိုအန္တရာယ်များအကြောင်းသတိပေးသည့်အချိန်ထိစောင့်မနေသင့်ပါငါတို့ကိုယ်တိုင်အပြေရှားတဲ့နဲ့ဒါကြောင့်မို့လို့အခြေအနေကိုနားလည်ပြီးအန္တရာယ်တော့ဒီကိုသူတို့ဘာသာသူတို့အပြေရှားဖို့အစဉ်သင့်ဖြစ်နေကြတဲ့ညံကောင်းပြီးတွေးခေါ်တတ်သူတွေအတွက်ဒီနေ့ဒီညီလာခံကိုကျင်းပနေပါတယ်ဘေးအန္တရာယ်များကိုအပြေရှားခြင်းဆိုသည့်ဒီမှာချင်းချောက်မှုအလုံးကိုလုံးလျားမြင်ရမည်ဖြစ်ပြီးယခုကျွန်ုပ်တို့သည်တင့်အားအသေးစိတ်ဖော်ပြပါမည်အဘဲကြောင့်ဆိုသောယနေ့ခေတ်တွင်အလုံးစုံသောအချက်သည်တဘာဝဘေးအန္တရာယ်များကြီးထွားလာရုံသာမကကျွန်ုပ်တို့ကမ္ဘာမြေအတွင်းဖြစ်ပျက်နေသောကြီးမားသောပြဿနာတစ်ခုဖြစ် And most importantly, ဒီဒါကြောင့်ဉာဏ်ရည်ထက်မြက်တဲ့ပုံကိုယ်တွေအနေနဲ့ဖြစ်ပျက်နေတဲ့အကြောင်းရင်းတွေကိုနားလည်ဖို့နဲ့နောက်ဆက်တွဲဘာတွေဖြစ်လာမလဲဆိုတာကိုနားလည်ဖို့တိုက်တွန်းခြင်းပါတယ် in your family. ကျွန်ုပ်တို့၏ဘေးကင်းမှုကိုတေချာစေရန်အတွက်ချင်းချောက်မှုသာမကရင်း၏အတိုင်းအတာကိုလည်းအတိမတ်ပြုရန်အရေးကြီးပါသည့်ထို့ကြောင့်အစဉ်သင့်ဖြစ်လျင်တဘာဝဘေးအန္တရာယ်များအမှန်တကယ်ဖြစ်ပေါ်နိုင်သည့်အန္တရာယ်များနှင့်အရေးကြီးဆုံးမှာရင်းတို့သည်အဘဲကြောင့်ဖြစ်ပွားရကြောင်းကိုပုံမနဲ့ဆိုင်စွာရှာဖွေကြည့်ကြပါစို့ကျုပ်တို့၏ conference အဆုံးတွင်တင်းနှင့်တင်မိသားစု၏လုံခြုံမှုကိုတေချာစေရန်အထောက်အကူဖြစ်စေမည့်အထူးအချက်ကိုတင်လေ့လာနိုင်မည်ဖြစ်သည် Is the threat and what should we be expecting next? Yeah, that's a great question. ဒါကြောင့်ဂျွန်မင်းကခါတိုင်းလိုပဲငါ့ကိုလုံးဝထိတ်လန့်သွားပြီးမိကွန်းတွေအစုံရှိတယ်ပရိသတ်တွေလည်းကြည်ရတာသိကြပါတယ်ဒါပေမဲ့ကြောက်တယ်လို့ရိုးသားစွာဝန်ခံပါတယ်ဒါကိုကြည့်နေတဲ့တခြားသူတွေကသူတို့မြင်နေရတာကိုကြောက်နေကြလို့ကဘာပေါ်မှာဘာကြောင့်တဘာဝဘေးအနေတွေထပ်ပြီးကြုံနေရတာလဲဒါကိုသူတို့သိချင်တဲ့ချင်းချောက်မှုကအဘယ်နည်းကျွန်ုပ်တို့ဒီအဘယ်အရာကိုမျှော်လင့်တဲ့သနည်းဒါကြောင့်ဂျွန်မင်းကခါတိုင်းလိုပဲငါ့ကိုလုံးဝထိတ်လန့်သွားပြီးမိကွန်းတွေအစုံရှိတယ်ပရိသတ်တွေလည်းကြည်ရတာသိကြပါတယ်ဒါပေမဲ့ကြောက်တယ်လို့ရိုးသားစွာဝန်ခံပါတယ်ဒါကိုကြည့်နေတဲ့တခြားသူတွေကသူတို့မြင်နေရတာကိုကြောက်နေကြလို့ကဘာပေါ်မှာဘာကြောင့်တဘာဝဘေးအနေတွေထပ်ပြီးကြုံနေရတာလဲဒါကိုသူတို့သိချင်တဲ့ချင်းချောက်မှုကအဘယ်နည်းကျွန်ုပ်တို့ဒီအဘယ်အရာကိုမျှော်လင့်တဲ့သနည်း And it's now important for us to look not upwards, but down inside the earth.
Anastasia, this is very interesting, but ဟုတ်ကဲ့အဲ့ဒါအရန်ကောင်းတဲ့မေးခွန်းပါအပေကြောင့် cataclysm အရေးအတွက်တိုးလာတဲ့နည်းဟူသောမေးခွန်းကိုဖြေဆိုရန် cataclysm အားလုံးသည်ကျွန်ုပ်တို့၏ဂျိုကြီးစနစ်အတွင်းရှိစွမ်းအင်ထုတ်လုပ်မှုကိုအဓိကကိုစားပြုကြောင်းရေးကြီးသောအချက်ကိုနားလည်ရန်လိုအပ်သည့် hurricane မုန်တိုင်းများလေးစင်းနှမောင်းများနှင့်ပြင်းထန်သောမိုးရွာသွန်းမှုအားလုံးသည်အမှန်ပင်စွမ်းအင်ထုတ်လုပ်မှုတစ်ခုဖြစ်ပြီးယခုအခါ cataclysm များသည့်အရေးအတွက်တိုးများလာနေပြီးဆိုလိုသည်မှာယင်းတို့၏ဖွဲ့စည်းမှုကိုအစပြုသည့်ကမ္ဘာစနစ်၏တနေရာမှအလောင်းစွမ်းအင်များထွက်ပေါ်လာသည်ဟုဆိုလိုသည် so the growth ရာသီဥတုဗေဒပညာရှင်များသည်မျက်နှာပြင်နှင့်ကမ္ဘာလေထုတွင်ဤမေးခွန်းအတွက်အဖြေကိုရှာဖွေနေပါသည်သို့သောကျွန်ုပ်တို့၏ကမ္ဘာဂြိုလ်တွင်ဖြစ်ပျက်နေသည့်အရာနှင့်ကျွန်ုပ်တို့ကိုအမှန်တကယ်ချင်းချောက်နေသည့်အန္တရာယ်ကိုအမှန်တကယ်နားလည်နိုင်ရန်ယခုအခါတွင်ကျွန်ုပ်တို့သည်ကမ္ဘာမြေကြီးအပေါ်သို့မကြည့်ဘဲအောက်ဘက်သို့မျှော်ကြည့်ရန်အရေးကြီးပါသည် And in the last 20 years you see tremendous growth and this is a very alarming signal ယခုချိန်တွင်ကျွန်ုပ်တို့အားလုံးအဆက်မပြတ်ကြားနေရသောအပူချိန်များတိုးလာခြင်းနှင့်ရေလွှမ်းမှုများနှင့်ဟာရီကိန်းများတိုးများလာခြင်းတို့ဖြင့်အခြားသောအလွန်အန္တရာယ်များသော cataclysm အမျိုးအစားလည်းတိုးလာသည့်အတွက်ကြောင့်ကြီးထွားမှုအနည်းငယ်သာရှိတော်သည့်အကြောင်းရင်းသည်ငလျင်လှုပ်ခတ်မှုအရေးအတွက်နှင့်ပြင်းအားတိုးလာခြင်းဖြစ်သည် and causing severe damage. You can build such a graph yourself right on the USGS website. You just need to go to the website and select the earthquakes of magnitude 6 or higher and the significance criteria of 1000. လုံးဝမင်းပြောတာမှန်တဲ့အတိအကျ graph ကိုကြည့်ပါခင်းသည်ကမ္ဘာပေါ်တွင်ငလျင်အရေးအတွက်ကိုပြသသည့်ရင်းတို့သည်တက်ကြွစွာကြီးထွားနေပြီးပြီးခဲ့သောနှစ်20တွင်ကြီးမားသောတိုးတက်မှုကိုတင်တွေ့မြင်ရသည်ပြီးတော့ဒါကအရန်ကြောက်စရာကောင်းတဲ့အချက်ပါပြီးလျင်အခြား graph တစ်ခုကိုကြည့်ပါဤ graph တွင်ပြင်းအား6နှစ်အထက်ရှိသောတိတာထင်ရှားသောငလျင်အရေးအတွက်ကိုကမ္ဘာပေါ်ရှိနေရာတိုင်းတွင်ဖြစ်ပေါ်နေပြီးပြင်းထန်သောပျက်စီးဆုံးရှုံးမှုများကိုတွေ့မြင်နိုင်သည် USGS website တွင်ထိုကဲ့သို့သော graphic ကိုတင်ကိုယ်တိုင်ဖန်တီးနိုင်ပါသည်တင်သည် website သို့သွား၍ပြင်းအား6သို့မဟုတ်ထိုထက်မြင့်သောငလျင်များနှင့်တစ်ထောင်အရေးပါမှုစံနှုန်းကိုရွေးချယ်ရန်လိုအပ်သည် And if we look at the current earthquakes in terms of the amount of energy they release, we also will see the ငလျင်တိုင်းသည်ကျွန်ုပ်တို့၏ကမ္ဘာမြေအတွင်းပိုင်းမှစွမ်းအင်ထုတ်လုပ်မှုဖြစ်သည်အထူးသဖြင့်ပြင်းအားကြီးသောငလျင်လှုပ်ခတ်မှုအရေးအတွက်မှန်မှန်တိုးလာခြင်းသည်ကျွန်ုပ်တို့ကမ္ဘာမြေအတွင်းတွင်ဤစွမ်းအင်များပုံမှုထွက်ပေါ်လာကြောင်းညွှန်ပြနေသည့်အချိန်တည်းမှာပင်တာမိုတိုင်းသမီးများသည်စနစ်တစ်ခုတွင်စွမ်းအင်ပုံမှုပေါ်လာစေရန်အတွက်စွမ်းအင်ပုံမှုဝင်ရောက်ရန်လိုအပ်သည်သူတို့ထုတ်လွှတ်တဲ့စွမ်းအင်ပမာဏနဲ့ပတ်သက်ပြီးလက်ရှိငလျင်တွေကိုကြည့်မယ်ဆိုရင်အဲ့ဒီမှာတိတိတတ်တာတိုးလာတာကိုတွေ့ရပါလိမ့်မယ်ယခုနှစ်တိုင်းတွင်ငလျင်ကြောင့်စုဆောင်းရရှိလာသောစွမ်းအင်ကိုပြသသည့် graph ကိုတင်တွေ့မြင်နိုင်ပါပြီကျိုးတစ်ခုစီသည်ပေးထားသောတစ်နှစ်အတွင်းငလျင်၏စုစုပေါင်းစွမ်းအင်ကိုကိုစားပြုသည့်ပတိစေတစ်ခုစီသည်ထိုနှစ်အတွက်ပြင်းအား6နှစ်အထက်ရှိသောငလျင်ကိုကိုစားပြုသည့်ပတိစေတွင်မြင့်လေမြင့်ငလျင်ကထွက်လာတဲ့စွမ်းအင်တွေပိုများလေပါပဲတတိပြုရန်မှာ2023ခုနှစ်တွင်ဖြစ်ပွားခဲ့သောငလျင်များသည်ယခုနှစ်မပြီးသေးတော့လဲထွက်ရှိလာသောစွမ်းအင်ပမာဏဖြင့်ယခင်နှစ်များကထက်ကျော်လွန်သွားပါသည်အခြား graph ကိုကြည့်ပါဤ graph သည်1909ခုနှစ်ကတည်းကငလျင်အားလုံးမှစူးစီးထားသောစွမ်းအင်ကိုတရုပ်ဖော်သည် There's a way global please crisis note that in the beginning the energy was growing slowly and then the growth starts accelerating and from the year 2020ငလျင်တိုင်းသည်ကျွန်ုပ်တို့၏ကမ္ဘာမြေအတွင်းပိုင်းမှစွမ်းအင်ထုတ်လုပ်မှုဖြစ်သည်အထူးသဖြင့်ပြင်းအားကြီးသောငလျင်လှုပ်ခတ်မှုအရေးအတွက်မှန်မှန်တိုးလာခြင်းသည်ကျွန်ုပ်တို့ကမ္ဘာမြေအတွင်းတွင်ဤစွမ်းအင်များပုံမှုထွက်ပေါ်လာကြောင်းညွှန်ပြနေသည့်တစ်ချိန်တည်းမှာပင်တာမိုတိုင်းသမီးများသည်စနစ်တစ်ခုတွင်စွမ်းအင်ပုံမှုပေါ်လာစေရန် amount of seismic energy in the world is growing tremendously and the more ဒီနေရာတွင်ကမ္ဘာတဝန်းရှိငလျင်များမှထုတ်လွှတ်သောစွမ်းအင်တိုးနှုန်းကိုတင်တွေ့မြင်နိုင်ပါသည်အစပိုင်းတွင်စွမ်းအင်သည်နှေးကွေးစွာကြီးထွားလာပြီးထို့နောက်တွင်ကြီးထွားမှုအရှိန်အဟုန်ဖြင့်စတင်လာက2020ခုနှစ်မှစ၍ထွက်ရှိလာသောစွမ်းအင်များသည်အရှိန်အဟုန်ဖြင့်မြင့်တက်လာသည်ဘရက်သည်အထက်သို့တက်လာသည်ကိုသတိပြုပါဆိုလိုသည်မှာစွမ်းအင်ထုတ်လွှတ်မှုနှုန်းသည်လျင်မြန်စွာတိုးလာနေသည်ဤ graph နှစ်ခုစလုံးသည်ကမ္ဘာပေါ်ရှိငလျင်စွမ်းအင်ပမာဏအလွန်အမင်းကြီးထွားနေကြောင်းညွှန်ပြနေသည်1.9 နာစီယာလုံးဝမင်းပြောတာမှန်တယ်အတိအကျ graph ကိုကြည့်ပါလင်းသည်ကမ္ဘာပေါ်တွင်ငလျင်ရေအတွက်ကိုပြသသည့်ရင်းတို့သည်တက်ကြွစွာကြီးထွားနေပြီးပြီးခဲ့သော20တွင်ကြီးမားသောတိုးတက်မှုကိုတင်တွေ့မြင်ရသည်ပြီးတော့ဒါကအရန်ကြောက်စရာကောင်းတဲ့အချက်ပါပြီးလျင်အခြား graph တစ်ခုကိုကြည့်ပါဤ graph တွင်ပြင်းအား6နှစ်အထက်ရှိသော America that means that in the near future လုံးဝမှန်နေပြီးတော့မငြိမ်မသက်ဖြစ်မဲ့အရေးအယောင်တွေပုံမြင်လာမယ်ယခုအခါကမ္ဘာမြေကြီးတွင်စွမ်းရည်များပုံမှုများပြားလာသောကြောင့်ယခုအခါနှင်းသည်ပို၍အနေအများလာသည်နှင်းသည်မဝေးတော့သောအနာဂတ်တွင်ကြီးမားသောဘေးအန္တရာယ်များဖြစ်ပေါ်လာမည်ဖြစ်သည် We all know that California is one of the seismically dangerous regions in the US. And there is a powerful earthquake is expected in the area and we already အဲ့ဒါအရန်ကောင်းတဲ့မိကွန်းပါအဲ့ဒါကိုဖြေဆိုဖို့အတွက်ကမ္ဘာမြေရဲ့တိဆောက်ပုံကိုအရင်ဆုံးပြန်သတိရဖို့လိုပါတယ်ကျွန်ုပ်တို့၏ကမ္ဘာမြေသည်အလွှာများစွာပါဝင်သည် along
ဘာဤဦးတိုင်းကျွန်ုပ်တို့ဂျိုဤဘိုးတွင်ဦးတိုင်းရှိသည်ဦးတိုင်းဤအချင်းဝက်သည်မတ်ဂျိုထက်အနေငယ်ပူကြီးသည်ဒါဗလကြီးမားပြီးလေးလေးဦးတိုင်းကိုအတွင်းနှင့်အပြင်ဦးတိုင်းအဖြစ်ပိုင်းခြားထားသည် New Madrid seismic zone and in the US it is ဘာဤအတွင်းဦးတိုင်းသည်နင်းနှင့်နီးကပ်သောအပူချိန်ရှိသည်ဤရွယ်စားသည်လအရွယ်စားဤသုံးပုံနှစ်ပုံဖြစ်ပြီးအလွန်သိပ်သေးပြီးအလွန်လေးသည်ကျွန်ုပ်တို့ကဘာမြေပေါ်တွင်တည်ရှိနေသောအသိသေးဆုံးရာသည်ဦးတိုင်းဖြစ်ပြီးမြည်သည့်အရာမျှပိုသိပ်သေးမှုမရှိပါဤအချက်သည်အလွန်အရေးကြီးသောအချက်ဖြစ်သည်ကျေးဇူးပြု၍မှတ်ထားပါငါတို့နောက်မှပြန်လာမယ်ပြင်ဦးတိုင်းသည်အတွင်းဦးတိုင်းတစ်ဝိုက်တွင်လှည့်ပတ်နေသောတန်သက်တူရေးစီကြောင်းကိုကိုစားပြုသည်မြေကြီးဝိယုံဦးတိုင်းအထက်တွင်ဝိယုံရှိသည်ရင်းသည်သုံးသောအလွှာဖြစ်သောမဂမာဖြစ်သည်မဂမာသည်အပြင်ဦးတိုင်းကိုဝန်းရံထားသည်မျက်နှာပြင်နှင့်ပိုနီးကပ်သောမဂမာ၏အစိပ်ပိုင်းသည်ပိုပူပြီးအရေပိုထွက်ကမျက်နှာပြင်နှင့်ပိုနီးကပ်သောမဂမာသည်ပိုအေးသည်ဝိယုံတွင်တွင်အဆက်မပြတ်ရောဆက်နေသည်ပူပြင်းသော those that occur in Turkey and Syria this year. And of course, another huge risk zone is the Yellowstone supervolcano. Over past 25 years, the number of earthquakes မက်ကနီစီးကြောင်းများတက်လာပြီးအေးစီးကြောင်းများကျဆင်းနေချိန်တွင်ကဘာ၏အပေါ်ယံလွှာကျွန်ုပ်တို့မြင်နိုင်သောအပားလွှာဆုံးအလွှာရှိပြီးကျွန်ုပ်တို့နေထိုင်သည့်နေရာရှိပါသည်ငင်းကိုမာကျောသောကြောင်များပါတူးညံ့နေပြီးလက်သက်စပေဟုခေါ်သည်အပေါ်ယံလွှာကိုပကံပြားကြီးအသေးအများပြားခွဲထားပြီးအဟေလီအပိုင်းစာများကဲ့သို့ပေါင်းဆက်ထားသည်ကျွန်ုပ်တို့သည်ဤပားလွှာသောအပေါ်ယံလွှာတွင်နေထိုင်ကြပြီးဤနေရာတွင်ကျွန်ုပ်တို့ရှိနေသည့်ဘဝအခြေအနေများနှင့်မျက်နှာပြင်ပေါ်ရှိကြောင်လဲများကိုကျွန်ုပ်တို့ကဘာကျိုး၏အတွင်းလွှာများတွင်ဟုတ်တယ် sorry ယောက်ျားလေးတွေငါကသိပ္ပံပညာရှင်မဟုတ်ဘူးဒါပေမဲ့အဲ့ဓာတွေအားလုံးကဘလို့အလုပ်လုပ်တယ်ဆိုတာကိုငါတကယ်နားလည်ခြင်းနဲ့ကျွန်ုပ်တို့အားလုံးအတွက်ပုံမူကောင်းမွန်စွာနားလည်နိုင်စေရန်ရိုးရှင်းသောဥပမာတစ်ခုပေးရမည်သို့မဟုတ်ကျွန်ုပ်နားထောင်ရတာအရင်စိတ်ဝင်စားဖို့ကောင်းတယ် even more signs of this unrest and of course like it's now become more and more dangerous because there is ဟုတ်ကဲ့ကျွန်ုပ်တို့ဤကဘာကျိုးကိုဟမ်ဘာဂါတစ်ခုနဲ့နှိုင်းယှဉ်နိုင်သည် and this results in a massive disasters in the near future. So where does this additional ဟမ်ဘာဂါပတိကဲ့သို့ပင်ဦးတိုင်းသည်ဟမ်ဘာဂါ၏အရေးကြီးဆုံးနှင့်အရသာအရှိဆုံးအစိပ်ပိုင်းဖြစ်သည်အပူဆုံးအထူဆုံးနှင့်အလေးဆုံးဖြစ်သည်သို့သောထိုကဲ့သို့တိတ်ပြီးဆရှိသောဟင်းချိုကိုစားတောက်ဆိုင်တွင်ကျွေးပြီးကိုက်ရန်ကြိုးစားပါကသွားများအားလုံးကိုချိုးပြီးထိုစားတောက်ဆိုင်သို့ဘယ်တော့မှထပ်မရောက်တော့ပါ The Earth's core in the very center of our planet ဤစွာသောဥပမာ The core is slightly larger than the planet Mars. That's how huge and heavy it is. ကောင်းပြီနှင်း၏အပေါ်တွင်ကက်ချုပ်ရှိသည်သို့တော်ရင်းသည်အလွန်ပူသည်ရင်းကိုအပြင်ဘက်ဦးတိုင်းနှင့်နှိုင်းယှဉ်နိုင်သည်နေ့တသမတကိုနာစတီယာမှန်ပါတယ်ဒါပေမဲ့အပူချိန်ကိုတုညဖာရင်ဟိုက်ထက်ပိုတဲ့ကက်ချက်ကိုစားတောက်ဆိုင်မှာကျွေးရင်အဲ့ဒီပတ်ဝန်းကျင်ကအရာအလုံးကိုလောင်ကျွမ်းစေမှာပါ And it's also very dense and very heavy. The densest ကောင်းပြီနှင်း၏အပေါ်တွင်ကက်ချုပ်ရှိသည် planet is the core and there is nothing denser. This is a very important fact. ဟုတ်တယ်အတိအကျပြီးတော့ဒီဟမ်ဘာဂါဆိုလိုဒီမှာကျွန်ုပ်တို့ကဘာကျိုသည်အကန့်အသတ်မဲ့အာကာသတွေတွင်ပြန်တန်းနေပြီးအပြင်ဘက်အာကာသတွင်ဖြစ်ပေါ်နေသမျှအရာအလုံးတွေလည်းမင်းကိုတိုက်ရိုက်တက်ရောက်နေပါသည်ထို့ကြောင့်ကျွန်ုပ်တို့၏ကဘာမြေကြီးတွင်ဖြစ်ပျက်နေသည့်အရာနှင့်အပူစွမ်းရည်များမြည်သည့်နေရာမှထွက်ပေါ်လာသည်ကိုနားလည်ရန်အတွက်ကျွန်ုပ်တို့ဂျို၏အတွင်းပိုင်းဦးတိုင်းတစ်ဝိုက်နှင့်ရင်းကိုပြင်ပအာကာသမှဤသို့တက်ရောက်မှုရှိသည်ကိုအမှန်တကယ်ကြည့်ရှုရန်လိုအပ်မည်ဖြစ်ပါသည် Matter, magma surrounds the outer core. The part of the magma which is close စတင်ရန်အစောပိုင်းတွင်ကျွန်ုပ်တို့ဆွေးနွေးခဲ့သောငလျင်များသည်ကမ္ဘာမြေ၏လီတိုစဖီယာတွင်သာဖြစ်ပွားကြောင်းဆိုလိုသည်မှာသင်၏ဥပမာအားဖြင့်ဟမ်ဘာဂါ၏ပါးလွှာသောအပေါ်ယံလွှာတွင်သာဖြစ်ပွားကြောင်းနားလည်ရန်လိုအပ်ပါသည် tectonic plates များရွေ့လျားမှုကြောင့်ဖိအားများစုပုံလာသည်ဖိအားများလုံးသောအခါပကံပြားများအကွဲပြီးရွှေ့ရှားလာကငလျင်လှုပ်ခတ်သွားစေသည်ငလျင်လှုပ်နေစဉ်အတွင်းကြီးမားသောစွမ်းအင်ကိုထုတ်လွှတ်ပြီးဤစွမ်းအင်ကိုပြင်းအားအဖြစ်တိုင်းတာသည်ကျွန်ုပ်တို့မြင်ခဲ့ရသည့်အတိုင်းငလျင်လှုပ်ခတ်မှုအရေးအတွက်သည်ယခုအခါကမ္ဘာတဝန်းလုံးတွင်တိုးလာနေပြီးထို့ကြောင့်ဂျို၏အတွင်းပိုင်း၌အင်များတိုးပွားလာနေသည်သို့သောစွမ်းအင်သည်လီတိုစဖီယာတွင်သာလောလောဆယ်ပုံမှန်မဟုတ်ဘဲတိုးလာနေသည်ဟုဆိုလိုပါသလားအဖြေကမဟုတ်ဘူးကျေးဇူးပြု၍အောက်ပါကရက်ကိုအနီးကပ်ကြည့်ရှုပါ large and small plates and they are joined together like a puzzle pieces. ဒီ grade တွင်သင်သည်ငလျင်လှုပ်ခတ်မှုအရေးအတွက်တိုးလာသည်ကိုသင်တွေ့နိုင်သည်သို့သောအစောပိုင်းကကျွန်ုပ်တို့ပြောခဲ့သောအကြောင်းအရာများမဟုတ်ဘဲသတင်းများတွင်သင်ဖက်လေးရှိသောအရာများမဟုတ်ပေဤငလျင်အမျိုးအစားအကြောင်းပထမဆုံးသိလိုက်ရသောအခါသိပ္ပံပညာရှင်များပင်တုန်လှုပ်သွားကြသည်။ဘာကြောင့်လဲဆိုတော့ဒီငလျင်တွေဟာကမ္ဘာမြေရဲ့အပေါ်ယံလွှာမှာမဟုတ်ဘဲကွဲအပ်နေတဲ့နေရာတွေကိုရှာဖွေတွေ့ရှိလေ့ရှိတဲ့နေရာမဟုတ်တဲ့အတွက်ကြောင့်ကမ္ဘာမြေကြီးရဲ့ဝိယုံထဲမှာပါမင်းတို့ကိုနှဆိုင်သောအာယုံစုဆိုင်ငလျင်များအားဟုခေါ်ကြပြီးအရေးကြိုထားသောတင်ခဲတွင်အနက်180မှ900မိုင်တွင်အကျုံးဝင်သည် A simple analogy or explain the structure of our planet ဒါအတိအကျပဲဟိုမှာဘာမှလုပ်လို့မဖြစ်ဘူး။နှဆိုင်သောအာယုံစုဆိုင်ငလျင်များသည်မဂ္ဂမာအတွင်းမှအားပြင်းသောပောက်ကွဲမှုများကြောင့်ဖြစ်ပေါ်လာသည်။ဤပောက်ကွဲမှုများသည်အလွန်နဲ့နေသောထောင်ပေါင်းများစွာသောနျူကလ িয়ার ဘုံများပောက်ကွဲခြင်းနှင့်ညီမျှသည်ရှင်းရှင်းလင်းလင်းပြောရလျှင်ဤနေရာတွင်နျူကလ িয়ার ဘုံတစ်လုံးပောက်ကွဲသည့်ပုံဖြစ်သည်။ဒါကသူ့ရဲ့အကျိုးဆက်တွေပါအခုလည်းနျူကလ িয়ার ဘုံအလုံး1000ကိုစိတ်ကူးကြည့်လိုက်ပါ။အဲဒါကငါတို့ကမ္ဘာရဲ့အတွင်းပိုင်းပောက်ကွဲခြင်းရဲ့စွမ်းအားပါပဲတကယ်တော့ဒါ
အာနဲ့နေတဲ့အာယုံစူးစိုက်ငလျင်တွေကိုဖြစ်စေတဲ့အရာပါ။ယခုကျေးဇူးပြု၍1995ခုနှစ်မတိုင်မီတွင်ထိုကဲ့သို့သောငလျင်အရေးအတွက်သည်အတော်တန်တည်ငြိမ်ပြီးသေးငယ်တော်လဲ1995ခုနှစ်နောက်ပိုင်းတွင်နှင်းတို့၏အရေးအတွက်သည်တိတိတသားတိုးလာပြီးဆက်လက်တိုးလာနေပါသည်။ဒါကဘာကိုဖော်ပြတာလဲရင်းက1995ခုနှစ်မှစတင်ကကမ္ဘာမြေတွင်း၌အင်အားချို့စတင်လှုပ်ခတ်လာကြောင်းညွှန်ပြနေသည်။ Catch up on top of it, but it's also very hot, and it may be compared to the outer core. Right, but if such a ketchup with a temperature above 9,000 Fahrenheit ဒါဆို1995ခုနှစ်ကတည်းကငါတို့ရဲ့ကမ္ဘာမြေကြီးထဲမှာနောက်ထပ်ပောက်ကွဲမှုတွေထပ်ဖြစ်နေတယ်လို့မင်းဆိုလိုတာလား Oh my Okay. God, it's great that we are so far from the core. For now. As for the Earth's mantle that surrounds the core and consists of molten material, it may be compared to melted cheese, which surrounds the central part of the hamburger. The Earth's crust may be compared to the upper part of the hamburger, which is a crispy crust, but only in our case, it's very thin. And everything that is happening on this thin crust basically depends on what is happening inside the cheese, ketchup, and the patty. Yes, exactly. And don't forget that that hamburger, that is our planet, is flying in the solar system in the boundless space, while everything that is happening in the outer space also directly affects it. So, in order to understand what is happening to our planet Earth and where the additional energy is coming from, we will actually need to look at what is happening inside of our planet, around the core, and what affects it from the outer space. Wow, that's really interesting. To begin with, you need to understand that the earthquakes that we discussed earlier occurred only in the Earth's lithosphere, meaning in the thin crust of a hamburger, in your analogy. Due to the movement of the tectonic plates, pressure accumulates. And when the pressure becomes too high, the plates begin to crack and shift, causing an earthquake. During an earthquake, tremendous energy is released, and this energy is measured as a magnitude. As we have seen, the number of the earthquakes is now growing all over the planet, and therefore the energy is growing in the planet interior. But does this mean that the energy is currently abnormally increasing only in the lithosphere? The answer is no. Please take a look at the following graph. On the graph, you can see that also the increase in the number of earthquakes, but not the one what we talked about earlier, and not the ones you usually read about in the news. Even scientists were shocked when they first learned about this type of earthquakes, because these earthquakes appear not where we're accustomed to detecting them, not in the Earth's crust, but where there is nothing to break and crack, in the Earth's mantle. They are called deep focus earthquakes and take place at a depth of 180 to 500 miles in the mantle, or according to your analogy, in the melted cheese. So what is shaking there in the melted cheese? That's exactly the point. Nothing is supposed to shake there. Deep focus earthquakes are caused by the powerful explosions within magma. These explosions are equivalent to explosions of thousands of nuclear bombs at a great depth. To make it clear, here is how the explosion of one nuclear bomb looked like, and here it is the consequences. And now imagine 1,000 nuclear bombs, and that's the power of the explosion taking place in our planet interior. It's actually what causes deep focus earthquakes. Now, please note that before the year 1995, the number of such earthquakes was relatively stable and small, but after 1995, their number increased quite drastically, and it keeps growing. What does this indicate? This indicates that since 1995, some force inside the Earth began to trigger the occurrence of such earthquakes.
So you mean since 1995, more explosions are occurring inside of our planet? Yes. Why are these explosions happening inside our planet? Because the magma closer to the core has become excessively heated. And when it collides with the magma closer to the surface, which is not as hot, such explosion occurs. For the quantity of hotter magma to increase, something must heat it up. And what can make the magma deep in the earth hotter? Only the planet's core. Or in your analogy, the hamburger patty with a ketchup around it. So, here is the answer to why the magma is heating up so much. It receives this energy from the core because the core itself have started to heat up more. And this is not only indicated by increase in a deep focus earthquakes. We can also deduce its heating from another factor, the activation of volcanic activity on Earth. You can see the graphs showing how volcanoes around the world have sharply increased in activity recent years. The Kilauea volcano in Hawaii this year erupted many times already. Each time we see erupting with lava fountains. These are getting stronger and stronger, which means that pressure inside the chamber is increasing. And the heating from the fin also is intensifying. Confirmation of this can be seen in the composition of erupted lava from various volcanoes. "ပုံမှန်အားဖြင့်မီးတောင်ပေါက်ကွဲသောအခါတွင်နောက်ဆုံးပေါက်ကွဲပြီးကတည်းကကြန့်ရှိနေခဲ့သော magma chamber ဟုခေါ်သောမီးတောင်အောက်ရှိရေလောင်ကန်မှ magma များထွက်လာသည်ယခုမူအလွန်ထူးခြားသောအရာတစ်ခုဖြစ်ပျက်နေသည့်သိပ္ပံပညာရှင်များသည်ကမ္ဘာမြေ၏နက်ရှိုင်းသောအလွှာများမှ magma ပေါက်ကွဲမှုများပိုများလာနေကြောင်းသိပ္ပံပညာရှင်များကမှတ်တမ်းတင်နေကြသည်ဤ magma တွင်ကွဲပြားသောဖွဲ့စည်းမှုရှိပြီးယင်းသည်ပူပူပြီးအရည်ဖြစ်သည်ယင်းသည်ကမ္ဘာမြေဦးတိုင်းအပူချိန်ကြောင့်ဖြစ်ပြီးနက်ရှိုင်းသောအလွှာရှိ magma များအပူတက်လာသည်ယင်း၏အပူချိန်နှင့်ဖိအားများသည်အနက်ရှိုင်းမှ magma များတက်လာပြီးကမ္ဘာမြေကြီး၏မျက်နှာပြင်ပေါ်သို့တိုက်ရိုက်ပေါက်ကွဲထွက်သည့်အတိုင်းအတာအထိမြင့်တက်လာသည်ဤမြကြီးမားသောအကွာအဝေးကိုကျော်ဖြတ်ပြီးပြင်းထန်သောဖိအားဖြင့်မျက်နှာပြင်ပေါ်သို့တက်လာရန် magma စွမ်းအင်များလိုအပ်သည်ကိုတင်တွေးကြည့်နိုင်ပါသလားဤအကွာအဝေးသည်မိုင်1500ခန့်ဖြစ်သည်2500ကီလိုမီတာဆိုသည်မှာထိုသို့တက်ရန်အတွက်ခွန်အားနှင့်စွမ်းအင်ရှိသည်ဟုဆိုလိုသည်ဤနက်ရှိုင်းစွာတွေ့ကပ်နေသော magma သည်စူပါမီးတောင်ပေါက်ကွဲမှုများ၏နောက်ွယ်မှအစပျိုးမှုဖြစ်သည်ယင်းဤဆိုင်းပုံများကိုကမ္ဘာတဝန်းရှိမီးတောင်များတွင်မှတ်တမ်းတင်ထားပြီးဖြစ်ပြီးယင်းသည်အစသာဖြစ်သည်မကြာမီကမ္ဘာတဝန်းလုံးမီးတောင်ပေါက်ကွဲမှုများပုံမပျက်စီးကကတ်ဆိုးကြီးဖြစ်လာတော့မည်ကမ္ဘာမြေပေါ်ရှိမက်ကမာလှုပ်ရှားမှုတိုးလာခြင်းကြောင့်အခြားသောမမှန်မကန်မီးတောင်ဖြစ်စဉ်များကိုလည်းစောင့်ကြည့်လေ့လာလျက်ရှိသည်ဥပမာအားဖြင့်2019ခုနှစ်တွင်ရေအောက်မီးတောင်အသစ်မဲ့သည့်မက်ဒဂတ်စကာကမ်းရိုးတန်းတွင်တစ်ကြိမ်တစ်ခါမျှမမြင်ဘူးသောနေရာတွင်ပေါ်လာသည့်ပုံမှန်အားဖြင့်မီးတောင်အသစ်တစ်ခုဖြစ်ပေါ်လာခြင်းသည်ဆယ်စုနှစ်များသို့မဟုတ်ရာစုနှစ်များပင်ကြာနိုင်တော်လဲမိုင်90ထူသောအပေါ်ယံလွှာတွင်မက်ကမာချမ်းတဲ့အသစ်တစ်ခုကိုဖန်တီးရန်တစ်နှစ်သာအချိန်ယူခဲ့ရသည်အဲ့ဒါကိုပြီးမြောက်ဖို့နောက်ထပ်စွမ်းအင်ဘယ်လောက်လိုသေးလဲတွေးကြည့်ပါဒါဆို1995ခုနှစ်ကတည်းကငါတို့ရဲ့ကမ္ဘာမြေကြီးထဲမှာနောက်ထပ်ပောက်ကွဲမှုတွေထပ်ဖြစ်နေတယ်လို့မင်းဆိုလိုတာလားဟုတ်ကဲ့ကျွန်ုပ်တို့ကမ္ဘာမြေပေါ်ရှိစကြ3ညလာရောင်ကြီး၏ဩဇာလွှမ်းမိုးမှုကို microwave တွင်ဟမ်ဘာဂါထားရှိခြင်းနှင့်နှိုင်းယှဉ်နိုင်သည့် microwave သည်အင်းခတ်အမွှေးကြိုင်များကိုသာထိခိုက်စေပါသည် microwave များမှစွမ်းအင်ရရှိခြင်းဖြင့်ဟင်းရည်သည်သူ့ဘာသာသူအပူတက်လာပြီးဟမ်ဘာဂါတစ်ခုလုံးကိုအတွင်းပိုင်းမှအပူပေးသည်ဒါပေမဲ့ microwave ကိုအချိန်မီမပိတ်ရင်ဟမ်ဘာဂါအတွက်ဘေးဥပတ်ဖြစ်စေလိမ့်မယ်ယောဟန်ယခုကျွန်ုပ်တို့ကမ္ဘာဂြိုလ်တွင်ဖြစ်ပျက်နေသည့်အလားတူဘေးဒုက္ခမျိုးဖြစ်သည်ဒီကဆိုးတွေကိုတားဆီးဖို့ microwave ကိုပိတ်လိုက်ရုံနဲ့ဒီလွှမ်းမိုးမှုကနေကိုယ့်ကိုယ်ကိုတနည်းနည်းနဲ့ကာကွယ်လို့မရဘူးလား
ယောဟန်ဤဩဇာလွှမ်းမိုးမှုမှမိမိကိုယ်ကိုကာကွယ်ရန်နည်းလမ်းရှာနိုင်ရင်ကောင်းပေလိမ့်မည်အဲ့ဒါကိုဘယ်လိုလုပ်ရမလဲဆိုတာဆွေးနွေးပွဲမှာနည်းနည်းကြာမှဆွေးနွေးပါမယ်ဒါပေမဲ့မလုပ်နိုင်ရင်ဘာလုပ်ရမလဲဆိုတာကိုလည်းဆွေးနွေးသွားမှာပါဒါကြောင့်ကျွန်တော်တို့ရဲ့ညီလာခံကိုအဆုံးထိတေချာကြည့်ဖို့ကြည့်ရှုသူတွေကိုတိုက်တွန်းချင်ပါတယ်သင်ဘဝအတွက်အရေးကြီးသောအချက်လက်များကိုမျှဝေပါမည်မင်းသိပါတယ်ငါမှမေးစရာတစ်ခုရှိတယ်မေးစရာတွေအများကြီးရှိတယ်ဒီစကြဝဠာလွှမ်းမိုးမှုကကမ္ဘာမြေပေါ်မှာဒီလိုကြောက်စရာကောင်းတဲ့အကျိုးဆက်တွေကိုဘယ်လောက်ကြာခံနိုင်မလဲထာဝရဖြစ်မှာလားဆိုလိုတာကဒါကစုပုံလာမှာလားတခြားဂျိုတွေနဲ့တွဲဖြစ်မှာလားဤနေရာတွင်ကျွန်ုပ်တို့အပေအရာကိုမျှော်လင့်တင်သည်။ကမ္ဘာလုံးဆိုင်ရာကပ်ပေးပြောင်းလဲများကိုမျှော်လင့်ပါလာမယ့်နှစ်တွေမှာကမ္ဘာမြေကြီးမှာဘာတွေဖြစ်လာမလဲဆိုတာအတိအကျသိရှိနိုင်ဖို့အတိတ်မှာဖြစ်ပျက်ခဲ့တာတွေကိုလေ့လာကြည့်ကြရအောင် Since 1995, the North Magnetic Pole have been moving 3.5 times faster. Also, due to the heating of the outer core, the Earth's magnetic field has begun to weakening catastrophically, especially in the last 30 years. As a result, our protection against the cosmic radiation and solar radiation is rapidly diminishing. You have probably noticed that the sun has become much more aggressive towards our skin, even during the winter. So this is why I got sunburned so quickly this summer, and even sunscreen lotions didn't help. You know, it's not just because of the sun, it's because the heating of the core. You know, for me, this is a big Global crisis. discovery. How much There's a way out ကိုရန်မှာ Yellowstone ဗီဒီယိုမှာဒီအကြောင်းကိုသိလိုက်ရတဲ့အခါတုံ့လို့သွားတယ်မကြည့်ရသေးရင်သွားကြည့်ဖို့လိုပါတယ်စောင့်ကြည့်ရမယ်အဲ့ဒီဗီဒီယိုကနေ Yellowstone ဟာတကယ်စိတ်နှုတ်တူးမြိုင်စားဘူးဆိုတာသိလိုက်ရတယ်ယနေ့ကျွန်ုပ်တို့ကမ္ဘာပေါ်တွင်တွေ့မြင်နေရသောကဆိုးများတိုးပွားလာမှု၏ဒိုင်းနမစ်များသည်အနာဂတ်မျိုးဆက်များအတွက်ပြဿနာမဟုတ်ကြောင်းဖော်ပြသည်အဲ့ဒါကငါတို့မျိုးဆက်အတွက်ပြဿနာတစ်ခုဖြစ်ပြီးဖြစ်ပျက်နေပြီးဒါမယ့်နှစ်တွေမှာကျွန်တော်တို့အတွက်အခြေအနေဆိုးတွေဖြစ်လာလိမ့်မယ်ဒါဆိုငါတို့တွေကြောက်မက်ဖွယ်ရာတွေကြုံရတော့မှလားဘယ်လောက်ကြာဒါကအရင်ဆက်ဝိုင်းတွေမှာဖြစ်ခဲ့သလားဒီလောက်ဆိုးနေမှာလားကျွန်းကံမကောင်းစွာပဲကျွန်ုပ်တို့ဒီရခင်ကထက်များစွာဆိုးရွားသောအနေအထားတွင်ရှိနေသောကြောင့်အတိတ်ကထက်ပိုမိုဆိုးရွားပြီးပိုကြောက်စရာကောင်းပါလိမ့်မည်ဒါပေမဲ့ဒါပါလို့လဲကျွန်ုပ်တို့ကဘာမြေပေါ်ရှိအရေးကြီးသောရန်ရာတစ်ခုပြိုကွဲသွားသောကြောင့်ဖြစ်သည်တိကျသဘာဝရန်ရာတစ်ခုကအဝါဩဇာလွှမ်းမိုးမှုမှထက်လောင်းစွမ်းရည်များကိုအာကာသထဲသို့ပြန်ရောက်သွားအောင်ကူညီပေးခဲ့သောကြောင့်ရခင်တန်တရားများတွင်လူသားမျိုးနွယ်သည်မျိုးစိတ်တစ်ခုအဖြစ်ရှင်သန်လာခဲ့သည်အရှင်းဆုံးအဖြစ်ရန်ရာသည်အေးခံစနစ်ကဲ့သို့အလုပ်လုပ်ပြီးကဘာမြေ၏အနက်ရှိုင်းမှလေးထုထဲသို့ထုတ်လွှတ်ကာကဘာမြေအပူများအလွန်အကျွံစုဆောင်းခြင်းကိုတားဆီးသည့်ဤအရာသည်ကံဘာမြေကြီးကိုစူပါမီတောင်ပောက်ကွဲမှုမှမကဲတင်ခဲ့တော်လဲကျင်းသည်လူသားမျိုးစိတ်များ၏ရှင်သန်မှုအတွက်အခြေအနေအချို့ကိုထိန်းသိမ်းထားသည့်ကံမကောင်းစွာပဲဤတဘာဝရန်ရာသည်ယခုအခါပြည့်ပြီးသွားပြီးအလုံးမလုံးတော့ပါအန်ဒီယာသည်သမုတ်တရားဖြစ်ပြီးတော့ငါတို့ကလူသားတွေကိုတက်ပစ်လိုက်ပြီးကျွန်ုပ်တို့သည်သမုတ်တရားကိုတက်ခဲ့ပြီးဆိုလိုဒီမှာကျွန်ုပ်တို့သည်ရှင်သန်ရန်အခွင့်အလမ်းကိုတက်ပစ်ခဲ့သည်သမုတ်တရားအကြောင်းဗီဒီယိုကိုကြည့်ရအောင် Siberia and North Atlantic regions are precisely where we observe abnormal temperature increases, which are clearly visible on temperature maps and graphs. As a result, already in Siberia, the thin lithospheric crust is beginning to melt from magma. This process will lead to global catastrophe capable of destroying our planet. I remember at the beginning you mentioned that the core is super heavy and dense. So how could such a massive object move? Well, that's an excellent question. So our core must have received an additional energy impulse to make such a jump. Okay, so how enormous must this energy be to make such a massive object like shift, though? Right, so it must be colossal amount of energy, right? And inside the Earth, there's simply no source of this energy. But we remember that the Earth is a planet flying through space, and everything that happens in space also affects it. Therefore, the answer to the question of where the additional energy to the Earth's core comes from is evident. It comes from the space. It's undoubtedly something external cosmic influence that provides additional energy to the core of our planet. And this is a well-established fact. We know this for sure because we can see how this influence is currently affecting other planets. And it affects them in exactly the same way as the Earth. In sync with the Earth, other planets have seen an increase in seismic activity, volcanic activity, and changes in their magnetic field parameters in recent decades. On the screen, you can see numerous studies on these changes on other planets. So, we now understand that what is happening to the Earth is due to the exposure to the planetary-wide cosmic influence, which is intensifying severe natural disasters on the planet. Moreover, the energy from this influence is so powerful
that it even awakens geologically dead planets. Even on Mars, they've recorded an increase in seismic activity, even though it's believed to have an inactive core. Powerful Marsquake occurred in August 2021, and it was 5 times stronger than the previous recorded ones. Researchers found that the Marsquakes are caused by the rise of molten magma beneath the surface of the Mars. At the Martian South Pole, ice is melting from the bottom up due to the increased heat flow from the depths, indicating that Mars' core is also heating up. Very soon, even ပေါ် more စာ powerful လွှ Marsquakes မှုသည့် and အချိန်များအတွင်း will လူ occur သား on မျိုး Mars. နွယ်သည်မကြုံစဖူးသောအင်အားနှင့်အတိုင်းအတာ၏တက်ဆိုးများနှင့်ရင်ဆိုင်ရလေးရှိသည်ဒါပေမဲ့အဲ့ဒါကငါတို့အတွက်ဘာအဓိပ္ပာယ်လဲဤအရာအလုံးသည်ညီမြန်စွာပေါ်ပေါက်လာမည်နည်းဒီမှာကျေရာတွေအများကြီးရှိတယ်ကျွန်ုပ်တို့၏အနာဆက်များ Besides that, ဤရောက် Mars တွေ့ lacks ကြုံခံ oxygen စားရန် and ရည်မှန်း very ထားပါ little သလား water, and its atmosphere consists of carbon dioxide. Mars doesn't have a uniform magnetic field, which is vital for humans. Does this sound like an ideal condition for human colonization? In reality, Mars has already missed its chance for life. But we still have that chance, so stay with us until the end of the conference. And today, we'll propose a much better solution than Elon Musk. If it's such a powerful energy that drives the core of these planets, then the question arises, if it's so colossal, why haven't we heard about it anywhere? Why don't our instruments detect it? Well, because it doesn't interact with our instruments. Let's watch the video that explains the nature of the external influence. Today, from the depths ယနေ့ခေတ်အာကာသ၏နည်းနည်းမှုမှကျွန်ုပ်တို့ကဘာချိုသည်ခေတ်သစ်သိပ္ပံရခင်ကမလေးလာရသေးသောစွမ်းအင်မြင့်မားသောပြင်ပဩဇာလွှမ်းမိုးမှုကိုတွေ့ကြုံနေရပါသည်ဤဩဇာလွှမ်းမိုးမှုသည်ကျွန်ုပ်တို့၏ကဘာကြီး၏အမာခံပေါ်တက်ရောက်စေပြီးကဘာတဝန်းတွင်ပုံမူပြင်းထန်လာနေသောမကြုံစဖူးသောကြိုများကတ်ဆိုးများစီသို့ဦးတည်စေသည်ကျွန်ုပ်တို့၏ဒုရိယာများသည်ဤစัจ java လွှမ်းမိုးမှုကိုအဘဲကြောင့်မထောက်လန်းသနည်းအဘဲကြောင့်ဆိုသောဤစွမ်းအင်သည်ထူးခြားသောဂုဏ်တတိများပိုင်ဆိုင်သောကြောင့်ဖြစ်သည်ယင်းသည်ကျုပ်တို့၏လေထုကျုပ်တို့၏ကဘာသို့မဟုတ်ကျုပ်တို့နှင့်အကျိုးသက်ရောက်မှုမရှိတော့လဲဂျို၏ဥတိုင်းနှင့်သာသက်ရောက်မှုရှိသည်ဥပမာအနေနဲ့ Great ဓာတ်ရောင်ခြည်အကြောင်းစဉ်းစားကြည့်ရအောင်ကြွက်သားများနှင့်ကိုယ်တွင်းအင်္ဂါများကဲ့သို့သောအဝတ်အစားများနှင့်ပျော့ပြောင်းသောတ िश ူးများကိုအလွယ်တကူစိတ်ဝင်နိုင်တော့လဲအယိုးများကဲ့သို့ထူထပ်သောဖွဲ့စည်းပုံများကိုမစိတ်ဝင်နိုင်ပါ Great ပုံများတွင်ကျွန်ုပ်တို့သည်ထိုဓာတ်ရောင်ခြည်ပုံစံတွင်အသိသီးဆုံးဖြစ်ပြီးထိုးဖောက်မဝင်နိုင်သောအယိုးများကိုအဓိကအားဖြင့်တွေ့ရပါသည်ဤစัจ java လွှမ်းမိုးမှုမိတို့လှုပ်ဆောင်သည်ကိုနားလည်ရန်ရင်းနောက်ွယ်ရှိကြောက်တုံးကြီးပုံသဏ္ဍာန်ရှိသောဗော်လီဘောပိုက်ကွန်တစ်ခုကိုစိတ်ကူးကြည့်ပါဤရုပ်ပွားတော်ကြီးသည်ကဘာမြေကြီး၏အမာခံကိုကိုစားပြုသည်ဟုဆိုကြပါစို့မင်းမှာမြေပဲလက်တဆုပ်စာရှိပြီးဒီမြေပဲတွေကိုဗော်လီဘောပိုက်မှာဖြစ်တယ်ပိုက်ကွန်အတွင်းရှိအပေါက်များသည်အလွန်ကြီးမားသောကြောင့်မြေပဲများသည်ရင်းနှင့်မတုံ့ပြန်ပဲပိုက်ကွန်အတွင်းဖြတ်တန်းသွားတော့လဲရင်းတို့သည်ကြောက်တုံးရုပ်တုနှင့်တိုက်မိမည်ဖြစ်သည်ဓာတ်ရောင်ခြည်သည်ထိုမြေပဲများနှင့်တူပြီးကျုပ်တို့၏ကဘာမြေပေါ်ရှိအရာအလုံးသည်ဖြတ်သွားသောဗော်လီဘောပိုက်နှင့်တူသည်ကဘာ၏ဥတိုင်းအသိသီးဆုံးအရာသည်ဤဩဇာတက်ရောက်မှုနှင့်တိုက်မိသည့်အဆိုင်ခဲဆက်လုံးဖြစ်သည်ဤဩဇာတက်ရောက်မှုသည်ဥတိုင်းကိုသာတက်ရောက်ပြီးကဘာပေါ်ရှိအရာဝတ္ထုများနှင့်ဓာတ်ရိုက်မတုံ့ပြန်သောကြောင့်တင်းကိုကျုပ်တို့၏ဒုရိယာများဖြင့်သိရှိနိုင်မည်မဟုတ်ပေကျွန်ုပ်တို့သည်ကျွန်ုပ်တို့၏ကဘာကျို၏ကန့်သက်ပေါင်းများအတွင်အပြောင်းအလဲများနှင့် cataclysmic ဖြစ်ရများ၏အကျဉ်းရည်တိုးလာခြင်းဖြစ်သာယင်း၏အကျိုးသက်ရောက်မှုများကိုခြေရခံနိုင်ပါသည်ထို့ကြောင့်ပြင်ပနက်မင်းကြီး၏လွှမ်းမိုးမှုသည်ကဘာ၏ဥတိုင်းကိုသာတိုက်ရိုက်တက်ရောက်သည်ယင်းသည်ကဘာမြေကြီး၏ဥတိုင်းအားထက်လောင်းစွမ်းအင်ကိုစင်ဆက်မပြတ်ပံ့ပိုးပေးကာမတိမငြိမ်ဖြစ်စေကာဥတိုင်းကိုအပူပေးသည်ယင်းသည်ဥတိုင်းတစ်ဝိုက်ရှိမက္ကမာကိုအပူပေးကာယင်းသည်ကဘာမြေ၏အပေါ်ယံလွှာသို့ချက်ထွင်လာကာကဘာကြီး၏အပေါ်ယံလွှာကိုအပူပေးကာကဘာတဝန်းရှိတဘာဝဘေးအန္တရာယ်များ၏ကျိန်းနှုံနှင့်ပြင်းထန်မှုတို့ကိုတိုးမြင့်စေသည့်ဖြစ်စဉ်တွင်ကဘာကြီး၏အပေါ်ယံလွှာကိုအပူပေးသည်The influence of cosmic radiation on our planet can be compared to placing a hamburger in the microwave. Microwaves only affect the patty itself by receiving energy from the microwaves. The patty heats up on its own and heats the entire hamburger from the inside.
But if we don't turn off microwave in time, it will be disaster for the hamburger. Well, that's the same kind of disaster that's happening in our planet today. Can we just turn off the microwave or somehow shield ourselves from the influence to prevent these catastrophes? Right. It would be nice if we could. That is, find a way to shield ourselves from this influence. We'll discuss how to do that in a bit later in our conference. But we'll also talk about what to do if we can't do it. So, I urge the viewers to make sure to watch our conference to the end. We will share information that is critical to your life. You know, I have a question here. I have a lot of questions. How long will this cosmic influence that's causing these horrifying consequences on Earth? Is it going to be forever? I mean, is this going to accumulate? Is it going to be with other planets? The depths? What should we expect here? Expect global catastrophic changes. To find out exactly what happens on Earth in the coming years, let's take a look at what happens in the past. ။ယနေ့တွင်ကျွန်ုပ်တို့အားလုံးသည်ကျွန်ုပ်တို့၏ကမ္ဘာမြေပေါ်တွင် cataclysm တိတိတတ်တာတိုးလာသည်ကိုသတိပြုမိပါသည်။ဒါပေမဲ့ဒါကအစပဲရှိသေးရင်ဘာဖြစ်မလဲနောက်ထပ်ကပ်ဘေးတွေဘာတွေစောင့်ကြိုနေလဲနားလည်ဖို့ငါတို့ရဲ့ကမ္ဘာမြေရဲ့တမိုင်းကြောင်းကိုစူးစမ်းကြည့်ရအောင်။ခေတ်သစ်သိပ္ပံပညာရှင်များသည့်ကမ္ဘာမြေတမိုင်းကိုပြန်လည်တည်ဆောက်နိုင်သည့် course ဟုခေါ်သောရှေးခေတ်ရေခဲအလွှာများကိုလေ့လာခြင်းကြောက်သားဖွဲ့စည်းပုံများကြောက်ဖြစ်ရုပ်ကျွင်းများနှင့်မြေလွှာအလွှာများကိုစစ်ဆေးခြင်းဤအရာအလုံးသည်ကမ္ဘာမြေကြီး၏ရာသီဥတုပြောင်းလဲခြင်း၏တန်ဖိုးရှိသောမှတ်တမ်းများဖြစ်သည့်ကမ္ဘာမြေကြီး၏မှတ်တမ်းများကဲ့သို့ပင်ဖြစ်သည်ဤလေ့လာမှုများကြောင့်သိပ္ပံပညာရှင်များသည်ယနေ့ကျွန်ုပ်တို့၏ကမ္ဘာမြေပေါ်တွင်ဖြစ်ပေါ်နေသောအပြောင်းလဲများကဲ့သို့သောအပြောင်းလဲများကိုနားလည်သဘောပေါက်ခဲ့ကြသည်ငလျင်လှုပ်ခတ်မှုအရေးအတွက်နှင့်ပြင်းထန်မှုရုတ်တရက်အပူချိန်တက်ခြင်းတန်လိုက်ဆက်ကွင်းအားနည်းသွားခြင်းနှင့်အတူတန်လိုက်ဝင်ရိုးစုံများပြန့်လွင့်ခြင်းလွန်ခဲ့သောနှစ်ပေါင်း10နှစ်သူများကဖြစ်ပွားခဲ့သည်အတိအကျလွန်ခဲ့သောနှစ်ပေါင်း10နှစ်သူများကကမ္ဘာအပူချိန်သည်ဆယ်စုနှစ်များစွာအတွင်း15တုံလုံးခြောက်ခြားသွားခဲ့သည်ရေခဲမြစ်များ၏အရေးပါသောအစိပ်ပိုင်းတစ်ခုအရေးပျော်သွားသည်ရေကြီးရေရှမ်းမှုများနှင့်ဆူနာမီများစတင်ဖြစ်ပွားခဲ့သည်ပင်လယ်ရေမျက်နှာပြင်မြင့်တက်လာမှုကြောင့်ကမ္ဘာပေါ်ရှိအချို့နေရာများသည်လုံလျားနစ်မြုပ်သွားခဲ့သည်တိုက်ကြီးများသည်ကြီးမားသောငလျင်များစူပါမီတောင်ပေါက်ကွဲမှုများနှင့်ကြီးမားသောမီးလောင်ကျွမ်းမှုများကိုကြုံတွေ့ခဲ့ရပြီးကြောက်ဆောင်ဖွဲ့စည်းပုံများတွင်ပြများလွှာများဖြင့်သက်သေပြခဲ့သည်ဤအလွှာများ၏ဖွဲ့စည်းမှုအရလွန်ခဲ့သောနှစ်ပေါင်း10နှစ်သူများကမီးတောင်များပောက်ကွဲရုံများမကမြင်းတို့၏မိုင်းမာတွင်ဂျို၏ဥတိုင်းမီးရှိကဘာ၏နက်နဲသောလွှာများတွင်သာတွေ့ရသောရှားပါးချက်စင်များပါရှိသည်ရင်းကမက်ကမာသည်ယနေ့ကျွန်ုပ်တို့သတိပြုမိသည့်အတိုင်းပုံမနှဆိုင်သောအလွှာများမှဆင်းသက်လာကြောင်းညွှန်ပြသည့်ရင်းအတွက်ဖြစ်နိုင်ခြေရှိသောတခုတည်းသောရှင်းလင်းချက်မှာကဘာ၏ဥတိုင်း၏အပူလွန်ကဲခြင်းဖြစ်နိုင်သည်ယနေ့နှင့်လွန်ခဲ့သောနှစ်ပေါင်း10နှစ်သူညနှစ်ခုလုံးတွင်ဥမာကြီးအပူလွန်ကဲခြင်း၏နောက်ဆက်တွဲအကျိုးဆက်မှာတန်လိုက်ဆက်ကွင်းအားနည်းခြင်းနှင့်တန်လိုက်ဝင်ရိုးစုံများလွင့်ထွက်ခြင်းပင်ဖြစ်သည်လွန်ခဲ့သောနှစ်ပေါင်း10နှစ်သူညကဤပုံမှန်မဟုတ်သောပြောင်းလဲမှုများနှင့် cataclysm များအားလုံးသည် megafauna အစုလိုက်ပြုံးလိုက်မျိုးတုံးခြင်းနှင့် Cro-Magnon များပျောက်ဆုံးခြင်းအပါအဝင်လူဦးရေကိုတိတိတတ်တာလျှော့ချစေသည်မသားစရာကောင်းသည်မှာလွန်ခဲ့သည့်နှစ်ပေါင်း10နှစ်သူညတွင်သာမက24သူညနှင့်လွန်ခဲ့သော36 48 60နှင့်80နှင့်သူညတို့တွင်လည်းအလားတူကပ်ပေးများကိုသတိပြုမိခဲ့သည့်ထို့ကြောင့်ကမ္ဘာပေါ်ရှိကပ်ဆိုးများပြင်းထန်လာမှုသည်20နှစ်သူညတိုင်းတွင်စပိန်စီကြောင်းတွေ့ရှိနိုင်သည်ကျွန်ုပ်တို့၏ဂျို၏ဥတိုင်းအားထက်လောင်းစွမ်းအင်ပေးသည့်စကြဝဠာဩဇာလွှမ်းမိုးမှုသည်20နှစ်သူညတစ်ကြိမ်ကမ္ဘာမြေကိုတက်ရောက်မှုရှိစေသည်ဟုဆိုလိုသည်
ကဘာလုံးဆိုင်ရာကပ်ပေးများလက်ပတ်မှုတိုင်းသည်ဇီဝမျိုးစိတ်များမျိုးတုံးချင်းစီသို့ဥတည်စေသည်လွန်ခဲ့သောနှစ်ပေါင်း80နှစ်သူညကတပါမီးတောင်ပေါက်ကွဲပြီးနောက်တွင်လူသားများသည်မျိုးတုံးလူနီးပါးဖြစ်ခဲ့ပြီးကဘာပေါ်တွင်လူပေါင်း30သူညခန့်သာကျန်ရှိတော်သည်24သူညလက်ပတ်မှုတစ်ခုစီတွင်ပို၍ပြင်းထန်သော categories များသည်ထူးခြားကြောင်းသတိပြုသင့်သည်သတင်းဆိုးမှာယနေ့ကျွန်ုပ်တို့သည်ပြင်ပနက်မင်းကြီး၏လွှမ်းမိုးမှုကာလတွင်အသက်ရှင်နေုံများမကကျွန်ုပ်တို့သည်အနှစ်24သူညပတ်သူညရန်ကျင်အတွင်းနေထိုင်နေကြပြီးပို၍ပင်ပျက်စီးယိုယွင်းလာပါသည်ကျွန်ုပ်တို့သည်2024ခုနှစ်တွင်ဤဆက်ဝန်းထဲသို့အပြည့်အတူညဝင်ရောက်ပါမည်ဆိုလိုသည်မှာဂျိုဤဦးတိုင်းကိုထိခိုက်စေသောစွမ်းအင်နှင့်အပြည့်သဘောဆောင်သော categories များဤပြင်းထန်မှုတိတိတတ်တာတိုးလာမည်ဖြစ်သည်ဤစကြဝဠာအလင်းပြန့်ကျဲနေသောအပိုင်းကိုသာယခုကမ္ဘာမြေသို့ရောက်ရှိနေပြီဖြစ်သည်စူးစီးထားသောအလင်းတန်းသည်ကျွန်ုပ်တို့ကိုပင်မထိသေးပါနှင့် categories အရေးအတွက်နှင့်ပြင်းထန်မှုလျင်မြန်စွာတိုးလာသည်ကိုကျွန်ုပ်တို့တွေ့မြင်နေရသည်ဒီကနေပိုဆိုးလာမယ်အချက်လက်များနှင့်စုဆောင်းထားသောအချက်လက်အလုံးကိုအခြေခံ၍ကျွန်ုပ်တို့သည်မကြုံစဖူးပါဝါနှင့်အတိုင်းအတာ၏ကြီးမားသောကပ်ပေးများခေတ်သို့ရောက်ရှိနေပြီဟုယုံကြည်စိတ်ချစွာပြောဆိုနိုင်ပါသည်ပေါ်စာလွှမ်းမိုးသည့်အချိန်များအတွင်းလူသားမျိုးနွယ်သည်မကြုံစဖူးသောအင်အားနှင့်တိုင်းတာ၏ကဆိုးများနှင့်ရင်ဆိုင်ရလေးရှိသည်ဒါပေမဲ့အဲ့ဒါကငါတို့အတွက်ဘာအဓိပ္ပာယ်လဲဤအရာအလုံးသည်ညီမျှလျင်မြန်စွာပေါ်ပေါက်လာမည်နည်းဒီမှာ share တွေအများကြီးရှိတယ်ကျွန်ုပ်တို့၏အနာဂတ်မျိုးဆက်များသည်ဤအရာကိုတွေ့ကြုံခံစားရန်ရည်မှန်းထားပါသလားဒါမှမဟုတ်ငါတို့အချိန်အတွင်းမှာဖြစ်သွားမှာလားယနေ့ကျွန်ုပ်တို့ကမ္ဘာပေါ်တွင်တွေ့မြင်နေရသောကဆိုးများတိုးပွားလာမှု၏ဒိုင်းနမစ်များသည်အနာဂတ်မျိုးဆက်များအတွက်ပြဿနာမဟုတ်ကြောင်းဖော်ပြသည်အဲ့ဒါကငါတို့မျိုးဆက်အတွက်ပြဿနာတစ်ခုဖြစ်ပြီးဖြစ်ပျက်နေပြီးလာမယ့်နှစ်တွေမှာကျွန်တော်တို့အတွက်အခြေအနေဆိုးတွေဖြစ်လာလိမ့်မယ်။ဒါဆိုငါတို့တွေကြောက်မက်ဖွယ်ရာတွေကြုံရတော့မှလားဘယ်လောက်ကြာ။ဒါကအရှင်ဆက်ဝိုင်းတွေမှာဖြစ်ခဲ့သလား။ and more horrifying than in the past because we're in a much worse ကံမကောင်းစွာပဲတို့သည်ယခင်ကထက်များစွာဆိုးရွားသောအနေအထားတွင်ရှိနေသောကြောင့်အတိတ်ကထက်ပိုမိုဆိုးရွားပြီးပိုကြောက်စရာကောင်းပါလိမ့်မည်ဒါပေမဲ့ဒါပါလို့လေကျွန်ုပ်တို့ကဘာမြေရှိအရေးကြီးသောယန္တရားတစ်ခုပြိုကွဲသွားသောကြောင့်ဖြစ်သည်ကဘာမြေပေါ်ရှိတိကျသဘာဝယန္တရားတစ်ခုကစကြဝဠာဩဇာလွှမ်းမိုးမှုမှထက်လောင်းစွမ်းရည်များကိုအာကာသထဲသို့ပြန်ရောက်သွားအောင်ကူညီပေးခဲ့သောကြောင့်ယခင်တန်တရားများတွင်လူသားမျိုးနွယ်သည်မျိုးစိတ်တစ်ခုအဖြစ်ရှင်သန်လာခဲ့သည်အရှင်းဆုံးအားဖြင့်ဒီယန္တရားသည်အေးခံစနစ်ကဲ့သို့အလုံးလုံးပြီးကဘာမြေ၏အနက်ရှိုင်းမှအပူချို့ကိုလေသို့ထုတ်လွှတ်ကာကဘာမြေအတွင်းအပူများအလွန်ကြုံစုဆောင်းခြင်းကိုတားဆီးသည့်ဤအရာသည်ကံဘာမြေကြီးကိုစူပါမီတောင်ပောက်ကွဲမှုမှမကယ်တင်ခဲ့တော်လဲကင်းသည်လူသားမျိုးစိတ်များ၏ရှင်သန်မှုအတွက်အခြေအနေချို့ကိုထိမ့်သိမ်းထားသည်ကံမကောင်းစွာပဲဤတဘာဝယန္တရားသည်ယခုအခါပျက်စီးသွားပြီးအလုံးမလုံးတော့ပါဤယန္တရားသည်သမုတ်တရားဖြစ်သည်ပြီးတော့ငါတို့ကလူသားတွေကိုတက်ပစ်လိုက်ပြီးကျွန်ုပ်တို့သည်သမုတ်တရားကိုတက်ခဲ့ကျွန်ုပ်တို့သည်ရှင်သန်ရန်အခွင့်အလမ်းကိုထည့်သည်သမုတ်တရားအကြောင်းဗီဒီယိုကိုကြည့်ရအောင် The ocean is dead သမုတ်တရားသေးပြီတက်ပစ်လိုက်တယ်မေးစရာရှိနိုင်သည်ကျွန်ုပ်တို့လူသားများသည်သမုတ်တရားကိုမြည်တို့တက်ခဲ့သည်နည်းအမှန်တော့သမုတ်တရားသည်ကျွန်ုပ်တို့ကမ္ဘာပေါ်တွင်2ဘီလီယံပေါင်းများစွာကြာအောင်ဤကဲ့သို့ဆွမ်းအားတစ်ခုဖြစ်ခဲ့သည့်အဖြေကတော်တော်ရိုးရှင်းပါတယ်ကျွန်ုပ်တို့၏လူသားမျိုးနွယ်ကို2ဘီလီယံနှင့်ချီ၍ကမ္ဘာမြေပေါ်တွင်တည်ရှိခဲ့မှုသောအခြားမျိုးစိတ်များနှင့်ခြားနားစေသည်ကိုတင်သိပါသလားအရင်ကဘသူကမှမတွေးဘူးတဲ့အရာတစ်ခုကိုစလုပ်ခဲ့တယ်မင်းကိုပလတ်စတစ်ဖြစ်ပိုတိကျတဲ့ဓာတုဟိုက်ဒရိုကာဗွန်တွေကိုထုတ်လုပ်ခဲ့တယ်ငါတို့အရင်ကသမုဒ္ဒရာထဲမှာပလတ်စတစ်မရှိတော့ဘူး1950ပြည့်လွန်နှစ်များမှစတင်၍ကမ္ဘာပေါ်ရှိပလတ်စတစ်အလုံးသည်မကြာမီသို့မဟုတ်နောက်ပိုင်းတွင်သမုဒ္ဒရာထဲတွင်ကုန်ဆုံးသွားကြသည်ယခုဆိုလျင်အမျိုးမျိုးသောခံမှန်းချက်များအရ
သမုဒ္ဒရာထဲတွင်ပလတ်စတစ်တန်ချိန်85တန်းမှ200တန်းကြားရှိနေသည်အကယ်၍တင်သည်သမုဒ္ဒရာအတွင်းရှိပလတ်စတစ်အမိုက်ကြိုးများအားလုံး၏မျက်နှာပြင်ဧရိယာကိုပေါင်းထည့်ပါကရင်းသည်အမေရိကန်နှင့်ဩစတြေးလျတို့ပေါင်းစပ်ထားသောအရွယ်စားနှင့်ညီမျှမည်ဖြစ်သည်စကားမဆက်တနာကြောက်တန်းများစတင်တည်ဆုံရခြင်းသည်တမိုင်းတစ်လျှောက်ပထမဆုံးသောအကြောင်းရင်းဖြစ်သောကြောင့်ဒုက္ခမရှိဘဲနှစ်တန်းပေါင်းများစွာတည်ရှိခဲ့သောသမုဒ္ဒရာထဲတွင်ဤကြီးမားသောတက်ရှိများဓာတ်တွေအလုံးကအခုသမုဒ္ဒရာထဲမှာပလတ်စတစ်တွေပါနေလို့ပါပလတ်စတစ်သည်သမုဒ္ဒရာအတွက်အဘယ်ကြောင့်အန္တရာယ်ရှိသည်နည်းပလတ်စတစ်သည်ပတ်ဝန်းကျင်တွင်ဇီဝအခြေအနေနှင့်ပြိုကွဲမသွားသည့်အတွက်ရင်းဤတိတာထင်ရှားသောအစိတ်ပိုင်းသည်မိုက်ခရိုနှင့်နာနိုပလတ်စတစ်များဟုသိကြသောအမှုန်မွှားများအဖြစ်သို့ကွဲသွားပါသည်ဤအမှုန်မွှားများသည်သမုဒ္ဒရာတစ်ခုလုံးကိုစိတ်ဝင်စေသည့်လက်တွေ့အားဖြင့်သမုဒ္ဒရာ၏တစ်ဆက်ချင်းစီတွင်နာနိုပလတ်စတစ်အမှုန်မွှားများပါရှိသည်ရင်းဤတိကျဖွဲ့စည်းမှုကြောင့်မိုက်ခရိုပလတ်စတစ်များသည်ထူးခြားသောဂုဏ်သတ္တိများရှိသည်ရင်းတို့သည်သမုဒ္ဒရာ၏အပူစီးကူးမှုကိုအနှောင့်အယှက်ပေးသည်မိုက်ခရိုပလတ်စတစ်များရှိနေခြင်းကြောင့်ယနေ့တွင်သမုဒ္ဒရာသည်20နှစ်တူညတိုင်းတွင်စကြဝဠာလွှမ်းမိုးမှုမှဂျိုး၏ဦးတိုင်းစီသို့ထက်လောင်းစွမ်းအင်ကိုဥတီသွားသောကြောင့်အပူလွန်ကဲနေသောမကမာမသမုဒ္ဒရာသည်ပိုရှန်သောအပူကိုမစွန့်ထုတ်နိုင်ပါရခင်ဆက်ဝန်းများတွင်ရင်း၏အေးမြသောအပူချိန်ကြောင့်သမုဒ္ဒရာသည်ကမ္ဘာမြေအတွင်းမှပိုရှန်သောပူများကိုစုပ်ယူကာမျက်နှာပြင်ပေါ်သို့ထုတ်လွှတ်ကာနောက်ပိုင်းတွင်လေထုနှင့်ပြင်ပအာကာသထဲသို့ရောက်ရှိသွားခဲ့သည်ယခုမူကမ္ဘာမြေ၏နည်းနည်းမှုမှအပူကိုထိရောက်စွာချေမှုန်းမည့်အစားသမုဒ္ဒရာသည်သူ့အလိုလိုအပူဓာတ်ကိုထိန်းထားသည်သမုဒ္ဒရာသည်အောက်ရှိအပူကိုဖုံးကွယ်ကာလွတ်ကင်းအောင်ဖုံးအုပ်ထားသောထူထဲသောစောင်တစ်ခုကဲ့သို့ဖြစ်လာသည်ဟုမြင်အောင်ကြည့်ပါပိုရှန်နေတဲ့အပူတွေကိုမထွက်နိုင်ပဲသမုဒ္ဒရာတွေအပါအဝင်ကမ္ဘာမြေကြီးကိုပိုပူလာစေတဲ့ရင်းကြောင့်လေထုထဲသို့ရေများပိုမိုဝှေ့ပြန်သွားကာမိုက်ခရိုပလတ်စတစ်များသည်ရေမှလေသို့ကူးပြောင်းကာထိုနေရာတွင်စုပုံလာစေသည်ဤဒီမှာအရေးကြီးသောအချက်ဖြစ်သည်လေထုအတွင်းရှိဤမိုက်ခရိုပလတ်စတစ်သည်ပိုရှန်သောအပူရှိန်ကိုဂျိုမှမထွက်အောင်ကာကွယ်ပေးသည့်အဆုံးတွင်စကြဝဠာလွှမ်းမိုးမှုမှရရှိသောပိုရှန်သောစွမ်းအင်များသည့်ကမ္ဘာမြေပေါ်တွင်ဆက်လက်တည်ရှိနေကာပိုမိုပြင်းထန်သောကတ်ဆိုးများစီသို့ဦးတည်သွားစေသည်ဟမ်ဘာဂါတစ်လုံးကိုပလတ်စတစ်အိတ်ထဲထည့်ကာအပူပေးစားပြုနေတဲ့ကဲ့သို့ဤလုပ်ငန်းစဉ်ကိုတင်မြင်အောင်ကြည့်နိုင်သည်ပလတ်စတစ်အိတ်ကအပူကိုပြေပြောက်အောင်ခွင့်မပြုသောကြောင့်ဤကိစ္စတွင်ဟမ်ဘာဂါသည်ပိုမိုပူလာသည်ဆိုလိုသည်မှာဖယ်ရီကချက်နှင့်ချီးစများသည်ပို၍ပင်ပူနေပါသည်ကျွန်ုပ်တို့ကဘာချိုရင်းဤအမာခံနှင့်မက်ကမာတို့ဖြစ်ပျက်နေသည်မှာအတိအကျပင်ဖြစ်သည်အပူတွေမပြေသေးလို့ပူလာကြတယ်ပြီးတော့ဒါကသမိုင်းမှာပထမဆုံးအကြိမ်ဖြစ်ပျက်နေတာသို့တော်ထိုနောက်ရာအလုံးပြောင်းလဲအနီရောင်မြင်းသည်အပြာရောင်ဖြင့်နေရာပြောင်းသည့်ကြရက်တွင်ထင်ရှားသည့်အတိုင်းရေသည်အောက်မှပိုပူလာသည်ဤ၍ပြောင်းရခြင်း၏အကြောင်းရင်းမှာအခန်းတွင်းရှိအပူခံကျမ်းပြင်မှလေထုကိုအပူပေးသည့်နည်းနှင့်စင်တူသည့်ရေကော်လံကိုအပူပေးသည့်သမုဒ္ဒရာပြများစီသို့မကမာများမြင့်တက်လာခြင်းဖြစ်သည်ထို့အတွက်ကြောင့်သမုဒ္ဒရာသည်ရင်း၏အနက်ရှိုင်းတွင်အပူများလင်းမြန်စွာစုဆောင်းလာခဲ့သည်ပြီးခဲ့သောနှစ်ပေါင်း30အတွင်းသမုဒ္ဒရာပူနွေးလာမှုနှုန်းသည်450တိုးလာကြောင်းနောက်ကရက်တွင်ဖော်ပြသည့်ဤအရှိန်မြင့်ပူနွေးလာမှုကြောင့်ဖြစ်ပေါ်လာသည့်နောက်ထပ်အပူသည်သမုဒ္ဒရာထဲတွင်မိနစ်တိုင်းနျူကလ িয়ার ဘုံတစ်ဆက်လုံးပောက်ကွဲပါကထုတ်လွှတ်မည့်စွမ်းအင်နှင့်ညီမျှသည့်ကြီးမားသောစွမ်းအင်ပမာဏကိုတွေးကြည့်ပါမြောက်အတ္တလန္တိတ်သမုဒ္ဒရာ၏အပူချိန်တဟုန်ထိုးတိုးလာမှုကိုပြသသည့် graph တစ်ခုဖြစ်သည်2023ခုနှစ်တွင်အထူးကျွန်ထက်သောစုတစ်ခုသည်အနက်မှထွက်မြောက်လာသောအပူစွမ်းအင်ပမာဏတိတိတသားတိုးလာကြောင်းညွှန်ပြနေသည်
ဤကရက်တွင်အလျားလိုက်ဝင်ရိုးသည်လာများကိုကိုစားပြုပြီးဒေါင်းလိုက်ဝင်ရိုးသည်အပူချိန်များကိုကိုစားပြုသည့်ကရက်တွင်မြင်းများစွာပါရှိသည့်တစ်ခုစီသည်တိကျနှင့်အတွက်သမုဒ္ဒရာအပူချိန်ကိုကိုစားပြုသည့်အဝါရောင်မြင်းသည်2016ခုနှစ်အတွက်အပူချိန်2023ခုနှစ်အတွက်အနီရောင်မြင်းကိုကိုစားပြုပြီးအနက်ရောင်မြင်းသည်စောင့်ကြည့်ရေးကာလတစ်ခုလုံးအတွက်ပြင်းပြအပူချိန်ကိုကိုစားပြုသည့်2023အတွက်အနီရောင်လိုင်းသည်အခြားလိုင်းအလုံးထက်တိတိတသာမြင့်မားသည့်ရင်းက2023ခုနှစ်တွင်သမုဒ္ဒရာအပူချိန်သည်ရခင်နှစ်များထက်များစွာမြင့်မားနေကြောင်းညွှန်ပြနေပါသည်အမေရိကန်ပြည်ထောင်စုရှိရာသီဥတုကိုတိတိတတ်တာတက်ရောက်မှုရှိသောမက္ကဆီကိုပင်လယ်ကွေ့အတွက်အပူချိန်ဂရက်ကိုကြည့်ပါ2023ခုနှစ်ဩဂုတ်လတွင်အပူချိန်သည်ရခင်နှစ်များနှင့်နှိုင်းယှဉ်ပါကရိုးရိုးရှင်းရှင်းတက်လာခဲ့သည်ပင်လယ်ပြင်ပူနွေးလာမှုကကျွန်ုပ်တို့ကိုဘလို့အကျိုးဆက်တွေဖြစ်စေတယ်လဲသမုဒ္ဒရာသည်ရာသီဥတု၏မိဖို့ကြောင့်ဖြစ်သည်ကိုနားလည်ရန်အရေးကြီးပြီးအပူလွန်ကဲသောသမုဒ္ဒရာသည်တဘာဝဘေးအန္တရာယ်များကိုကြီးထွားစေပါသည်ဒါကြောင့်အမေရိကန်ပြည်ထောင်စုနှင့်ကမ္ဘာတစ်ဝန်းလုံးမှာကတ်ဆိုးတွေပိုတောင်တွေ့လာရပါလိမ့်မယ်တစ်ဖက်ချမ်းရှိသမုဒ္ဒရာများသည်အမေရိကန်ပြည်ထောင်စုကိုဝန်းရံထားသည်ကျွန်ုပ်တို့အနီးတွင်ကြီးမားသောရေစုအိုးများရှိသည်ကိုမြင်အောင်ကြည့်ပါရေသည်အငွေ့ပြန်ပြီးလေထုထဲတွင်စုပုံလာသောအခါတွင်ပြင်းထန်သောမိုးရွာသွန်းမှုကိုဖြစ်စေသည်ရေမိုးရွာသွန်းမှုသည်မိနစ်ပိုင်းတွင်ပြင်းထန်သောမိုးများအဖြစ်ကျဆင်းသွားကာရုတ်တရက်ရေကြီးခြင်းနှင့်မြေပြိုခြင်းတို့ကိုဖြစ်စေသည်သမုဒ္ဒရာပူနွေးလာမှုသည်ဟာရီကိန်းနှင့်မုန်တိုင်းများကိုလောင်စာဖြစ်စေကာအပူလှိုင်းများကိုဖြစ်ပေါ်စေပြီးလေဆင်နှာမောင်နှင့်မိုးသီးမုန်တိုင်းများကြီးထွားလာစေသည်ဤနည်းအဖြစ်မက္ကမာများမြင့်တက်လာခြင်းကြောင့်သမုဒ္ဒရာအပူရှိန်ကြောင့်ဓာတ်မတက်မှုများပိုများလာကြောင်းကျွန်ုပ်တို့တွေ့မြင်ရပါသည်မိုက်ခရိုပလတ်စတစ်များသည်ဤအပူပေးခြင်းလုပ်ငန်းစဉ်ကိုပိုမိုဆိုးရွားစေသည့်စုဆောင်းရရှိထားသောစွမ်းအင်များကိုအမေရိကန်နှင့်ကမ္ဘာတစ်ဝန်းတွင်ပိုမိုပြင်းထန်သောကပ်ဘေးများအသွင်ဖြင့်ကမ္ဘာတစ်ဝန်းတွင်လွှတ်တင်လျက်ရှိသည်မသေးဆုံးမီသမုဒ္ဒရာကိုကယ်တင်ဖို့အစီအမံတွေဆောင်ရွက်မှာလား It is important to understand ဒီအပူလွန်ကဲသောသမုဒ္ဒရာသည်တဘာဝဘေးအန္တရာယ်များကိုကြီးထွားစေပါသည်အဲဒါကြောင့်အမေရိကန်ပြည်ထောင်စုနဲ့မကတပ်ပေးတွေရှိလာမယ်ဒါကအမေရိကန်ပြည်ထောင်စုကိုအထိတိုးလာတယ်လေနောက်တစ်ခုကကျွန်တော်တို့နှစ်ဖက်စလုံးမှာသမုဒ္ဒရာတွေဝန်းရံထား and around the world because of this. So how much does this increase the threat to the United States? After all, our country is surrounded by oceans on both sides. Hurricane Yes, indeed. Our country is surrounded by the ocean. And of course, as has been mentioned before, the warming up of the ocean is a perfect fuel for the hurricanes. So this energy that is accumulating, it makes the water evaporate, and then the hurricanes becoming longer. They have more energy. They cover greater distances, and they can even go to the inland cities. So not only the coastal areas, but the inland is being also under attack from these hurricane storms. And what we have been seeing today, that these regions, the area of the regions impacted will go deeper and deeper inland. And, you know, one of the most scariest probably thing about this is how fast this hurricane can intensify and go from category 1 to category 4 in less than 24 hours, just like Hurricane Idalia did. It was a perfect example. It exactly grew from category 1 to category 4 in less than 24 hours. And as the result, you can see it on the screens right now. Florida was hit by devastating waves up to 9 feet high. It's resembling a tsunami, to be honest, and residential homes were simply destroyed. It's ruins right now. So let's see what is happening on the continent during such events, when heating of the Earth, the interior of our planet is heating up due to the rise of magma. And then what we're witnessing on the surface, it's deadly heat in the summer of 2023 in the US. Over 6,500 heat records were broken in just a few months.
In Arizona, temperatures of asphalt, sidewalks, and concrete reach 180 Fahrenheit. So residents suffered from burns just from touching the ground. And of course, according to the NOAA monitoring data, another factor plays role. It's tornadoes. So tornadoes intensified. And တက်ရောက်နိုင်ပါတယ် Los Angeles မှာသူတို့ရှိရဲဆိုတာငါသိပါတယ်ဒါပေမဲ့ဂျူလီယာမင်းမှာဇလန်တစ်ခုရှိရဲဆိုတာငါသိတယ်ဟုတ်တယ်ငါတို့လုပ်ခဲ့တဲ့ကျုံနေထိုင်ရာ Central Valley တွင်လေဆင်နှာမောင်းတိုက်ခတ်ခြင်းမှာလုံးဝမထင်မှတ်ထားပြီးကျုံတို့ဒီမြည်သည့်တတိပေးမှုများမရရှိခဲ့အမှန်တကယ်ဖြစ်မလားမချင်းကျုံတို့၏ပုံတွင်မြည်သည့်အရာမှထွက်ပေါ်လာခြင်းမရှိပြီးတော့တုံးလုံးမှုကလိုတက်လာတဲ့လေတာဆိုတော့အံ့ဩစရာကောင်းတော့အောင်ငါတို့အစင်သိမဖြစ်ဘူးတကားတွေအောက်မှာရေတွေကျလာတဲ့ကျုံတို့အိမ်တွင်အဆင့်3ဆင့်ရှိပြီးတကား3ပေါက်စုအာယုံဆိုင်ပါဤဒီမှာအမေရိကန်တွင်မိုးရွာသွန်းမှုတိုးလာခြင်းဖြစ်ပြီးထို့အပြင်စက်တိုက်မုန်တိုင်းများသည်အမေရိကန်ပြည်ထောင်စုရှိပိုကြီးသော area များကိုပုံမအားကောင်းလာကတက်ရောက်မှုရှိသည်ဒီတို့သည်ပုံမှန်မဟုတ်သောမိုးကြိုးမုန်တိုင်းများနှင့်တည့်စီကြောင်းများတည်ဆောင်လာကြသည့်ဤဖြစ်စဉ်များသည်ရင်းတို့ကိုယ်တိုင်အတွက်သာမကအန္တရာယ်ရှိသောကျုံတို့၏ကမ္ဘာမြေပေါ်တွင်ကြီးမားသောပြောင်းလဲမှုများ၏သတိပေးချက်တစ်ခုအဖြစ်လည်းလှုပ်ဆောင်ကြပြီးရင်းသည်အပေကြောင့်ဖြစ်ပျက်နေသည်ကိုလည်းအစောပိုင်းတွင်ဆွေးနွေးခဲ့ကြပါသည်ရင်းသည်ကျုံတို့၏ကမ္ဘာကြိုတွင်၌ဆူးရှသောအာယုံစူးစိုက်မှုငလျင်များဖြစ်ပေါ်နေပြီးရင်းတို့၏အတွင်းပိုင်းရှိစွမ်းရည်များကိုပုံမထုတ်လွှတ်ကြောင်းလည်းဖော်ပြသည်ထို့ကြောင့်ဒီပြောင်းလဲမှုများကြောင့်ကျုံတို့၏တန်လိုက်ဆက်ကွင်းသည်ပြောင်းလဲနေပြီးကျုံတို့၏လေထုအတွင်းပြဿနာများကိုပုံမဖြစ်ပေါ်စေပါသည်အဲဒီကနေနောက်ထပ်ချင်းချောက်မှုတစ်ခုထပ်ပေါ်လာတဲ့အဲ့ဓာတွေကကျွန်တော်တို့ကောင်းကင်မှာဖြစ်ပေါ်နေတဲ့ပုံမှန်မဟုတ်တဲ့ချင်းချောက်မှုတရားပူနေလာမှုကြောင့်လေထုထဲမှာအပူချိန်ကွာခြားမှုရှိနေပြီးပြက်ဖိအားကိုဖြစ်စေတဲ့ပုံမှန်လူတွေအတွက်တော့လေရင်နဲ့ခရီးသွားရင်အနေရပုံများတယ်။ရင်းကြောင့်တုံ့နှုတ်ခြောက်ခြားမှုများတိုးလာနေပြီဖြစ်ပြီးဒီသတင်းတွေကိုဒီနှစ်ထဲမှာအချိန်ပေါင်းများစွာတွေ့ခဲ့ရပါတယ်။လေရင်ပေါ်မှာအချိန်တော်ကြာခရီးသွားသူတွေသတိပြုမိပြီးသားပါအစီရင်ခံစာများကိုဖတ်ရန်ပေးမလို့ပါ။ယခုနှစ်အတွင်းလေရင်ခရီးစဉ်အချို့ရှိခဲ့သောတင်းတငယ်ချင်းများနှင့်ဆက်သွယ်ကရင်းတို့၏အတွေ့အကြုံများကိုမျှဝေပေးပါမည်။ကျွန်တော်ကိုယ်တိုင်လည်းဒီလိုမျိုးအတွေ့အကြုံရှိခဲ့လို့ပြောပြချင်တာပါဒါကပြောစရာဘာမှမရှိပါဘူး။ဒါဟာကျွန်တော်တို့အတွက်ဆိုးရွားတဲ့အနေအထားတစ်ခုဖြစ်ပြီးလေရင်နဲ့ခရီးသွားခြင်းတလားဆိုတာပြန်စဉ်းစားမိစေခဲ့ပါတယ်။ဒါကစောစောကဆွေးနွေးခဲ့တဲ့အတိုင်းပဲဆက်ပြီးတိုးလာမယ်။ထို့ကြောင့်ကျွန်တော်တို့၏ချစ်လာစွာသောအမေရိကန်နိုင်ငံသားများနောင်လာမည့်အနာဂတ်တွင်တင်သားများနှင့်လာမည့်အနာဂတ်တွင်မီဒီယာတွင်ကြားရသောအရာများကိုယုံကြည်ရမည့်အစားသိမျက်လုံးများကိုပုံမအာရုံစိုက်ပြီးယုံကြည်ရန်လာမည့်နှစ်များတွင်တင်အားအကြံပြုအပ်ပါသည်။ The convective storms have been intensifying and affecting more larger areas in the United States, and those bring abnormal thunderstorms and lightning. And this phenomena has been not only dangerous by itself, but it's also a sign of a မုတ်တရားသည်ရာသီဥတု၏မြေကိုရောက်ရှိခဲ့ပြီးမြေပြင်ကိုထိယုံနဲ့နီးလောင်တန်းရာတွေရခဲ့တယ်လို့ဒေသခံတွေကပြောပါတယ်။နော်စောင့်ကြည့်လေးလာရေးဒေတာအပြီးတော့တုံလုံးမှုကလိုတက်လာတဲ့လေတိုက်တာဆိုတော့လောလောဆယ်တော့အပြင်းမထွက်ပဲနေရာတိပါတို့ဟာတာတွေလုံနေကြတယ်။အခုထိလည်းဟာတာတွေလုံနေတော့ပဲမင်းတက်ကဆက်မှာလေစင်နှမောင်းတွေကြုံဘူးပေမဲ့ကယ်လီဖိုးနီးယားမှာမင်းငလင်လှုပ်လို့ငြိမ်သွားတာလောလောဆယ်တော့အပြင်းမထွက်ပဲနေရာတကာမှာနှမျိုးလုံးရနိုင်တယ်။ကယ်လီဖိုးနီးယားကိုရောက်တဲ့အခါ Los Angeles မှာလေစင်နှမောင်းတိုက်ခတ်ခဲ့ပေမဲ့အဲ့ဒါကကျွန်တော်တို့ကိုထိခိုက်စေနိုင်တဲ့အဆိုးဆုံးအရာတော့မဟုတ်ပါဘူး။အပေကြောင့်ဆိုတော့မိုးတိမုန်တိုင်းများသည်တိုးများလာပြီးပုံမှန်မဟုတ်တော့ကြီးမားလာပြီးအတိုင်းအတာတစ်ခုအထိကြီးမားလာသောကြောင့်ဖြစ်ပြီးပျက်စီးမှုတွေပိုများလာတယ်။ကျေးဇူးပြု၍ခန္ဓာပြင်ပေါ်တွင်ယခုမြင်နိုင်သော graphic ကိုအာရုံစိုက်ပါ၏ဒီမှာအမေရိကန်တွင်မိုးရွာသွန်းမှုတိုးလာခြင်းဖြစ်ပြီးထို့အပြင်စက်တိုက်မုန်တိုင်းများသည်အမေရိကန်ပြည်ထောင်စုရှိပိုကြီးသော area များကိုပုံမအားကောင်းလာကပြောင်းမှုရှိပြီးရင်းတို့သည်ပုံမှန်မဟုတ်သောမိုးကြိုးမုန်တိုင်းများနှင့်တည့်စီကြောင်းများတည်ဆောင်လာကြသည့်ဤဖြစ်စဉ်များသည်ရင်းတို့ကိုယ်တိုင်အတွက်သာမကအန္တရာယ်ရှိသောကျုံတို့၏ကမ္ဘာမြေပေါ်တွင်ကြီးမားသောပြောင်းလဲမှုများ၏သတိပေးချက်တစ်ခုအဖြစ်လည်းလှုပ်ဆောင်ကြပြီးရင်းသည်အပေကြောင့်ဖြစ်ပျက်နေသည်ကိုလည်းအစောပိုင်းတွင်ဆွေးနွေးခဲ့ကြပါသည်ရင်းသည်ကျွန်ုပ်တို့၏ကမ္ဘာကြိုတွင်၌ဆူးရှသောအာယုံစူးစိုက်မှုငလျင်များဖြစ်ပေါ်နေပြီးရင်းတို့၏တွင်ပိုင်းရှိစွမ်းရည်များကိုပုံမထုတ်လွှတ်ကြောင်းလည်းဖော်ပြသည်ထို့ကြောင့်ဒီပြောင်းလဲမှုများကြောင့်ကျွန်ုပ်တို့၏တန်လိုက်ဆက်ကွင်းသည်ပြောင်းလဲနေပြီးကျွန်ုပ်တို့၏လေထုအတွင်းပြဿနာများကိုပုံမဖြစ်ပေါ်စေပါသည်အဲဒီကနေနောက်ထပ်ချင်းချောက်မှုတစ်ခုထပ်ပေါ်လာတဲ့အဲ့ဓာတွေကကျွန်တော်တို့ကောင်းကင်မှာဖြစ်ပေါ်နေတဲ့ပုံမှန်မဟုတ်တဲ့ချင်းချောက်မှုတွေပါသမုတ်တရားပူနွေးလာမှုကြောင့်လေထုထဲမှာအပူချိန်ကွာခြားမှုရှိနေပြီးမတည်ငြိမ်တဲ့ဖိအားကိုဖြစ်စေတဲ့ပုံမှန်လူတွေအတွက်တော့လေရင်နဲ့ခရီးသွားရင်အနေရပုံများတယ်။ရင်းကြောင့်တုံ့နှုတ်ခြောက်ခြားမှုများတိုးလာနေပြီဖြစ်ပြီးဒီသတင်းတွေကိုဒီနှစ်ထဲမှာအချိန်ပေါင်းများစွာတွေ့ခဲ့ရပါတယ်။လေရင်ပေါ်မှာအချိန်တော်ကြာခရီးသွားသူတွေသတိပြုမိပြီးသားပါအစီရင်ခံစာများကိုဖတ်ရန်ပေးမလို့ပါ။ယခုနှစ်အတွင်းလေရင်ခရီးစဉ်အချို့ရှိခဲ့သောတင်းတငယ်ချင်းများနှင့်ဆက်သွယ်ကရင်းတို့၏အတွေ့အကြုံများကိုမျှဝေပေးပါမည်။ကျွန်တော်ကိုယ်တိုင်လည်းဒီလိုမျိုးအတွေ့အကြုံရှိခဲ့လို့ပြောပြချင်တာပါ။ဒါကပြောစရာဘာမှမရှိပါဘူး။ဒါဟာကျွန်တော်တို့အတွက်ဆိုးရွားတဲ့အနေအထားတစ်ခုဖြစ်ပြီးလေရင်နဲ့ခရီးသွားခြင်းတလားဆိုတာပြန်စဉ်းစားမိစေခဲ့ပါတယ်။ဒါကစောစောကဆွေးနွေးခဲ့တဲ့အတိုင်းပဲဆက်ပြီးတိုးလာမယ်။ထို့ကြောင့်ကျွန်တော်တို့၏ချစ်လာစွာသောအမေရိကန်နိုင်ငံသားများနောင်လာမည့်အနာဂတ်တွင်တင်သားများနှင့်လာမည့်အနာဂတ်တွင်မီဒီယာတွင်ကြားရသောအရာများကိုယုံကြည်ရမည့်အစားသိမျက်လုံးများကိုပုံမအာရုံစိုက်ပြီးယုံကြည်ရန်လာမည့်နှစ်များတွင်တင်အားအကြံပြုအပ်ပါသည် It's fine. And the statistic is going to prove that everything is fine. Well, in front of your eyes, everything is going to collapse like it is collapsing today. Therefore, our dear Americans, we recommend to you that within upcoming years, you will pay more attention and trust in your eyes rather than trust your ears and what you hear in the media in the upcoming future.
let's summarize. So, in recent years, we've witnessed an unprecedented increase in record-breaking catastrophes in the United States and around the world. The rising climate disasters demonstrates an increase in energy accumulating in the Earth's depths and releasing to the surface. The cause of all these climate anomalies on our planet is a destabilization of the Earth's core and the rise of hot magma triggered by external cosmic impact. Such change occurs cyclically every 12,000 years and have massive destruction consequences. If we take another look at the graph of seismic activity, temperature, and all other natural disasters, we will see that their growth is not linear, but exponential, as shown on the screen. What is exponential growth? It is when not only the value increases over time, but the rate of the growth also accelerates. Let's ယောဟန်ဒါဆိုအချင်းချုပ်ကြည့်ရအောင်မကြသေးမီနှစ်များအတွင်းကျွန်ုပ်တို့သည်အမေရိကန်ပြည်အောင်စုနှင့်ကမ္ဘာတဝန်းတွင်စံချိန်တင်ကတ်ဆိုးများမကြုံစဖူးတိုးလာသည်ကိုကျွန်ုပ်တို့မြင်တွေ့ခဲ့ရသည်ဒါသည်ဥတုဘေးအန္တရာယ်များမြင့်တက်လာခြင်းသည်ကမ္ဘာမြေ၏အနက်ရှိုင်းတွင်စုပြုံနေသောစွမ်းရည်တိုးလာခြင်းနှင့်မျက်နှာပြင်ပေါ်သို့လွတ်တင်ခြင်းတို့ကိုတက်သေးပြနေသည်ကျွန်ုပ်တို့ကမ္ဘာမြေပေါ်ရှိရာသီဥတုကွဲလွဲမှုအားလုံး၏အကြောင်းရင်းမှာကမ္ဘာမြေကြီး၏ဥတိုင်မတိမငြိမ်ဖြစ်မှုနှင့်ပြင်ပစကြတူးညလာဆိုင်ရာတက်ရောက်မှုကြောင့်ဖြစ်ပေါ်လာသောမဂမာပူများမြင့်တက်လာခြင်းပင်ဖြစ်သည်ထို့သောပြောင်းလဲမှုများသည်နှစ်ဆက်နှစ်တူးညတိုင်းတွင်ကြီးမားသောအဖြစ်အကျိုးဆက်များရှိသည်ယောဟန်နလင်လောက်ခတ်မှုအပူချိန်နှင့်အခြားသောတဘာဝဘေးအန္တရာယ်အားလုံး၏ဂရက်များကိုကျွန်ုပ်တို့ကြည့်ရှုပါကမျက်နှာပြင်ပေါ်တွင်ပြသထားသည့်အတိုင်းနှင်းတို့၏ကြီးထွားမှုသည်တပြေးညီမဟုတ်တော့လဲကိန်းဂဏန်းများဖြစ်သည်ကိုကျွန်ုပ်တို့တွေ့ရပါမည်ကိန်းဂဏန်းကြီးထွားမှုဟူသည်အပင်လေးအချိန်ကြာလာသည်နှင့်အမျှတန်ဖိုးများတိုးလာရုံသာမကဤကြီးထွားနှုန်းလဲအချိန်ပြည့်လာခြင်းဖြစ်သည်ခုနမူနာတစ်ခုဖြင့်ကိန်းဂဏန်းတိုးတက်မှုကိုဥပမာပြုကြပါစို့ယနေ့တွင်တင့်ဝင်ငွေအပေါ်ခွန်သည်သက်သာရှိပြီးအစတိုးနှုန်းသည်အခြေအနေတစ်ခုအဖြစ်ယူဆသည်ဆိုပါစို့ဒီရာဂိုင်နှုန်းသည်တစ်နှစ်လျင်တစ်ကြိမ်3ဆတိုးလာမည်ဖြစ်သည်လက်ခံနိုင်သောအခြေအနေများဟုထင်ရပေမည်ပထမနှစ်အခွန်ကတပဲရှိတာသိတာတယ်ဒုတိယနှစ်အခွန်တကူ3နဲ့မြောက်တဲ့အတွက်3ပဲ3လိနဲ့33ကို Tell them about it because who knows what to expect 4နှစ်9320 2980ခြေနေတွေကအရန်ဆိုးပေမဲ့ပတ်စံနေနေတော့တင်ထားတော့မဲသို့တော့6နှစ်တွင်အခွန်243တိုးလာသည်But then, literally in 2 years, 8243ဒါကြောင့်6နှစ်ရောက်ရင်မင်းရဲ့လစာတစ်ခုလုံးကိုအစိုးရကိုလွှဲပေးုံတင်မဟုတ်ဘူးတင်ဤစုဆောင်းငွေမှနောက်ထပ်143ကိုလည်းတင်ပေးချေနေပါသည်ဒါဟာကျွန်တော်တို့အစိုးရအတွက်အရန်ကောင်းတဲ့အစီအစဉ်တစ်ခုပါသူတို့စီကဗာမျောလင်းရမယ်ဆိုတာဘယ်သူသိလို့လဲသူတို့ကိုမပြောပါနဲ့တော့ဒီမှာကိန်းဂဏန်းကြီးထွားမှုပုံသဏ္ဍာန်အတိအကျဖြစ်သည်အစားပိုင်းတွင်အရာရာအဆင်ပြေသွားပြီးအခြေအနေများတဖြည်းဖြည်းပိုဆိုးလာကတင်းတို့ကိုကျင့်သုံးရန်ဒါပေမဲ့စာသားအရတော့နှစ်နှစ်အတွင်းမှာအရာအလုံးဟာပြိုကျသွားတယ်လက်ခံနိုင်စရာအခြေအနေကနေပြီးမခံနိုင်ဘူးဖြစ်သွားတယ်ဒီမှာအတိအကျအားဖြင့်ကျွန်ုပ်တို့ယနေ့တွေ့နေရသောအခြေအနေများနှင့်ပတ်သက်၍ထားတစ်ခုစဉ်ဖြစ်သည်ကျွန်ုပ်တို့သည်ခြေတလန်းလန်းဝေးသောအခြေအနေသို့ပူးပြောင်းသွားခြင်းကိုမခံနိုင်ပါယခုလည်းဤအရာကိုတင်ကိုယ်တိုင်မြင်လိမ့်မည်ထားတစ်ခုစဉ်ကြီးထွားမှုကိုပြသသည့်ဇာတ်များကိုယူပြီးကိန်းဂဏန်းလှုပ်ဆောင်ချက်အရာရင်းတို့ကိုတိုးချဲ့ပြီးကျွန်ုပ်တို့ရရှိမိတန်ဖိုးများကိုကြည့်ကြပါစို့သိရှိတွင်ဤဂရက်အများပြားကိုစိတ်ပိုင်းဆိုင်ရာချက်ထွင်နိုင်အောင်ကြိုးစားပါလေးစားအပ်ပါသောအမေရိကန်ပြည်သူများကျွန်ုပ်တို့၏ညီလာခံသည်မိမိတို့နိုင်ငံကိုချစ်မြတ်နိုးသောအမေရိကန်များအတွက်တည်တံ့ဖြစ်သောကြောင့်ဒီအမှန်တရားကိုထုတ်ဖော်ပြောဆိုခြင်းဖြစ်ပါသည်ကျွန်ုပ်တို့သည်မိမိကိုယ်ကိုကာကွယ်ရန်နှင့်ကျွန်ုပ်တို့၏အသက်နှင့်ချစ်ရသူ၏အသက်ကိုကယ်တင်ရန်အတွက်လျင်မြန်စွာတုံ့ပြန်ရန်အတွက်အန္တရာယ်များနှင့်ချင်းချောက်မှုများကိုသိရှိနားလည်ရန်ထိုက်တန်ပါသည်အသိဉာဏ်ရှိသောသူများသာလျှင်ဒီအချက်လက်ကိုအမှန်တကယ်တန်ဖိုးထားလိမ့်မည်ဖြစ်ကြောင်းကျွန်ုပ်တို့နားလည်ပါသည်ထို့ကြောင့်အနီလာကန်သည်အတောက်ပဆုံးသောအမေရိကန်များအမေရိကကိုမိခိုပြီးယနေ့တိုင်ဆက်လက်မိခိုနေရသောအလုပ်ကြိုးစားသောအမေရိကန်များအတွက်ဖြစ်သည့်တွေးခေါ်နိုင်နားလည်နိုင်ခွဲခြမ်းစိတ်ဖြာနိုင်သူများအတွက်ရည်ရွယ်ပါသည်အခု grad တွေကိုပြန်ကြည့်ရအောင်စစ်မှန်သောအာယုံစူးစိုက်မှုရှိသောတင်တို့တွင်တောက်ပသောပုံကူများသည် grad များကိုတွက်ချက်ပြီးတိုးချဲ့နိုင်ခဲ့ကြသည့်ဒီမှာတင်တို့ရရှိထားသောအရာများဖြစ်သည့်တင်တွက်ချက်မှုများနှင့်ကိုက်ညီပါသလားဟုတ်ပါတယ်အဲ့ဒါကပုံစံတစ်ခုကြောင့်ပါအဲ့ဒါတင်ချပါအခြားနည်းလမ်းမရှိနိုင်ပါဒါပေမဲ့ဒါကငါတို့အတွက်ဘာကိုဆိုလိုတာလဲကျွန်ုပ်တို့အတွက်ဤအရာသည်တိုးပွားလာသောရာသီဥတုဖြစ်စဉ်များ၏ grad တစ်ခုမျှသာမဟုတ်စီရင်ချက်တစ်ခုဖြစ်သည်မြင်းတဲ့အတိုင်းပဲတဘာဝဘေးအနေတွေကြီးထွားလာတဲ့အခါအသက်ရှင်နေထိုင်ဖို့ဆိုတာမဖြစ်နိုင်တော့ပါဘူး9နှစ်အတွင်းမှာပဲကျွန်တော်တို့ဘဝတွေဟာအိမ်မက်ဆိုးတစ်ခုအဖြစ်ပြောင်းလဲသွားနိုင်ပါတယ်9နှစ်ပဲရှိသေးတယ်တာယာလှပပြီးတာယာဝပြောသောအမေရိကတွင်နေထိုင်မိအစားကျွန်ုပ်တို့သည်ထိုကဲ့သို့သောကဆိုးများကိုပင်ရှင်သန်နိုင်လျင်နေရဲနိုင်နေထိုင်နိုင်ပါသည်ပြင်းအား3ထပ်ကြီးသောငလင်များ၏ grad ၏ထက်ကိန်းတိုးချဲ့မှုကိုကြည့်ပါငလင်အရေးအတွက်ညီမျှတိုးလာသည်ကိုကြည့်ပါနင်းတို့၏အရေးအတွက်တိုးလာခြင်းသည်နင်းတို့၏ပြင်းအားလည်းတိုးလာမည်ဟုညွှန်ပြနေသည်
ဆိုလိုတာကပြင်းအား6ထပ်ပိုပြင်းတဲ့ငလျင်အရေးအတွက်လည်းတိုးလာပါတယ်။9နှစ်အတွင်းတူရကီတွင်ယခုနှစ်တွင်ကျွန်ုပ်တို့တွေ့ခဲ့ရသည့်ငလျင်များကဲ့သို့ကမ္ဘာကျိုး၏အစိတ်ပိုင်းအသီးသီးတွင်နေ့စဉ်လက်တွေ့ဖြစ်ပျက်လာမည်ဖြစ်ပြီးအနည်းမျိုးရှင်သန်မဲ့ထင်လဲငလျင်လှုပ်လေလေစွမ်းရင်ပိုထုတ်လေလေကျုံတို့နေထိုင်သောတိတ်ထုပြားများသည်တည်မငြိမ်ဖြစ်လာသည့်ထို့ကြောင့်မြေငလျင်များမကြာခဏဖြစ်ပေါ်လာမည်ဖြစ်ပြီးအင်းတို့၏တင်းထန်မှုမှာသာကြီးထွားလာမည်ဖြစ်သည်ထိုချိန်တွင်ကမ္ဘာပေါ်ရှိအခြေအနေများသည်လူသားဘဝနှင့်လုံးဝတားဆတာမဖြစ်တော့ကြောင်းကျွန်ုပ်တို့သဘောပေါက်လာပါလိမ့်မည်။အမေရိကန်နိုင်ငံသားမင်းဟာညံရည်ထက်မြက်တဲ့လူတွေပါ။တင်ဤကောက်ချက်ဆွဲပါဤအချက်လက်အားလုံးကိုတင်ရယူသည်နှင့်အမျှတင့်စိတ်ထဲမှာဖြစ်ပေါ်လာတဲ့မေးခွန်းကိုကျွန်ုပ်တို့သိပါတယ်။ကျွန်ုပ်တို့၏နီလာခံပြီးဆုံးချိန်တွင်တင့်အဖြေကိုရရှိမည်ဟုပြောခြင်းဖြင့်ရင်းကိုကျွန်ုပ်မျှော်လင့်ပါမည်။အဲ့ဒါကိုစောင့်လိုက်ပါအဲ့ဒါကတန်ဖိုးရှိတယ်ဆိုတာမင်းနားလည်မှာပါအခုဒီမှာရှိနေတဲ့သူတွေကိုမေးချင်ပါတယ်ဟာရီကိန်းကြောင့်ပျက်စီးဆုံးရှုံးမှုဘလောက်အတိုင်းအတာအထိတည်လဲလို့မေးချင်ပါတယ်ရင်းသည်အမျိုးအစားငါးဖြစ်ပါကရင်းတို့သည်အန္တရာယ်ရှိဆုံးများဖြစ်သည်ထို့သောသောဟာရီကိန်းများသည်လူသားမျိုးနွယ်နှင့်လူကြီးများတွင်နေထိုင်ကြသူများအတွက်အရေးကြီးသောချင်းချောက်မှုတရက်ကိုပိုင်ဆိုင်နိုင်သည်ဘာကြောင့်လဲဆိုတော့အဲ့ဓာတွေကရေးကြီးပြီးအခြေခံအဆောက်အအုံတွေပျက်စီးတော့မယ်အမျိုးအစားငါးဟာရီကိန်းများသည်လူသားများအတွက်အန္တရာယ်ရှိဆုံးဖြစ်သည်သင်ဖော်ပြခဲ့သည့်အတိုင်းဟာရီကိန်းမုန်တိုင်းကြောင့်ပျက်စီးမှုများသည်ယခုဖြစ်ပေါ်နေတော့လဲနှစ်အနည်းငယ်အတွင်းဟာရီကိန်းမုန်တိုင်းကြောင့်ပျက်စီးမှုမှာလုံးဝကွဲပြားသွားမည်ဖြစ်သည်အပေကြောင့်ဆိုသောသမုဒ္ဒရာနှင့်လေထုအတွင်းစုဆောင်းထားသောစွမ်းအင်များကိုထည့်သွင်းစဉ်းစားပါကဟာရီကိန်းများ၏စွမ်းအင်သည်လည်းအဆမတန်ကြီးထွားလာမည်ဖြစ်သည်ကျွန်ုပ်တို့ရင်ဆိုင်ရမည့်အရာများမှာလေဆင်နှာမောင်းကဲ့သို့ဟာရီကိန်းများဖြစ်သည်ဤကဲ့သို့ဟာရီကိန်းမုန်တိုင်းဖြတ်တန်းပြီးနောက်မြို့ကြီးများကိုဖျက်ဆီးပစ်မည်ဟုပြဟောဆိုခြင်းမှာနေပါလှသည်ပြန်ပြူးသောရှုခင်းဖြစ်လိမ့်မည်ဘာမှမကြံတော့တဲ့အတွက်ပြန်ကောင်းလာမယ်လေဆင်နှာမောင်းနှင့်တူသောလှည့်ကွက်များသည်နယူးယောက်ကဲ့သို့မြို့ကြီးတစ်မြို့ကိုမျက်တပင်မျှမပါဘဲဘေ့စ်ဘောကွင်းကဲ့သို့ချုံးငွေသောကွင်းဖြစ်သို့ပြင်မြန်စွာပြောင်းလဲနိုင်သည်ထို့အပြင်စူပါလေဆင်နှာမောင်းကဲ့သို့သောဟာရီကိန်းမုန်တိုင်းများ၏ပျက်စီးဆုံးရှုံးမှုသည်လုံးဝဒေါ်လာ3ညအထိဖြစ်နိုင်သည်အပေကြောင့်ဆိုသောစူပါလေဆင်နှာမောင်းကဲ့သို့ဟာရီကိန်းမုန်တိုင်းသည်အမေရိကန်အားလုံးကိုကောက်ကွင်းဖြစ်သို့ပြောင်းလဲစေနိုင်သောကြောင့်ဖြစ်သည်ထို့အပြင်အမေရိကသို့မဟုတ်အခြားတိုက်ကြီးများတွင်မရှိသောကြောင့်အောင်ပြန်လည်ထူထောင်ရေးအတွက်ပေးဆောင်ရန်မည်သူမျှခြံထားမည်မဟုတ်ပါယခုမဖြစ်နိုင်ဟုထင်ရတော့လဲဤဖြစ်မှန်ကိုမကြမီတက်တည်ပြပါမည်ကျွန်ုပ်တို့၏ကမ္ဘာသမိုင်းတွင်ဤကဲ့သို့သောစူပါလေဆင်နှာမောင်းကဲ့သို့သောဟာရီကိန်းများသည်ကျွန်ုပ်တို့ယခုကဲ့သို့ပင်အနှစ်24သူညပတ်တိုင်းဖြစ်သွားပါသည်ဒီတစ်ကြိမ်သာစွမ်းရည်တွေပိုရှိလာမယ်ဒီလိုဖြစ်လာတာကိုနားလည်ဖို့အတွက်လေဆင်နှာမောင်းနဲ့တူတဲ့ဟာရီကိန်းမုန်တိုင်းဟာကြီးမားတဲ့စွမ်းရည်ကနေသမုဒ္ဒရာတွေကတနေရာမှာမွေးဖွားလာတာကိုစိတ်ကူးကြည့်ပါနေ၏အမြန်နှုန်းသည်ပြင်းပြအားဖြင့်တနာရီလျင်မိုင်300 ကီလိုမီတာရှိပြီး category 5ဟာရီကိန်းထက်20မြန်သည့်တိုက်ကြီးကိုရောက်သွားတဲ့အခါဒီလိုဟာရီကိန်းမုန်တိုင်းကမိုးမျှော်တိုက်တွေကိုအပိုင်းပိုင်းလေးတွေကွဲအပ်စေပြီးအဲ့ဒီအပိုင်းတွေကိုတခြားအဆောက်အဦတွေနဲ့တိုက်မိပြီးကားတွေနဲ့တတုအဆောက်အဦတွေကိုလေထဲကိုလွှင့်ပစ်လိုက်ပါတယ်ဒီတန်ဖြင့်ပြည့်နေသောစီးဆင်းမှုသည်တဲထုတ်ဆက်ကဲ့သို့တင်းဤလမ်းကြောင်းရှိအရာအလုံးကိုဖုံဖို့ဖြစ်သို့ရိုးရှင်းစွာခြေဖြတ်ပေးသည်ပျက်စီးနေသောအဆောက်အဦများမှဒီအပိုင်းအစများကိုကိုက်မိခြင်းသည်ကြီးမားသောစွမ်းရည်ပမာဏကိုထုတ်ပေးသည်အပေကြောင့်ဆိုသောမြည်သည့်ပစ္စည်းမဆိုကွဲသွားသောအခါစွမ်းရည်ထုတ်လွှတ်သည့်ဤတွင်များပြားလာသောပစ္စည်းများပျက်စီးခြင်းနှင့်ကိုက်မိခြင်းခံရလိမ့်မည်ယင်းကလျှက်စစ်စွမ်းအင်မဂါဝက်ဘီလီယံနှင့်ဘီလီယံပေါင်းများစွာကိုထုတ်လုပ်နိုင်မည်ဖြစ်သည်ယင်းသည်အမျိုးအစားတစ်ခုမှခုသို့ကူးပြောင်းသွားကလေထုနှင့်မြေပြင်သို့ရောက်သွားမည်ဖြစ်ကာကျွန်ုပ်တို့၏ဂျိုးစနစ်အတွက်စွမ်းရည်ပို၍ပင်တိုးလာမည်ဖြစ်သည်နောက်ဘာရီဆက်ဖြစ်မယ်ထင်လဲဟာရီကိန်းများသည်အေးနှင့်ပူသောလေ၏စွမ်းရည်ကိုခြေဖြတ်ဖြစ်သည်ဟုယူဆရသည်သို့သောလေဆင်နှာမောင်းကဲ့သို့သောဟာရီကိန်းများသည်ဤတို့၏ဖန်တီးမှုတွင်တုံးဆွဲထားသည့်ထက်စွမ်းရည်ပိုထုတ်နိုင်သည်ထို့ကြောင့်ကျွန်ုပ်တို့တိစောက်ထားသမျှနှင့်တဘာဝကဖန်တီးထားသည့်အရာအလုံးပျက်စီးခြင်းမှထုတ်ပေးသောစွမ်းရည်ဖြင့်သူ့ကိုယ်သူရပ်တည်နိုင်မည်ဖြစ်သည်ဒါရီအလုံးကသူ့ရဲ့စွမ်းအားနဲ့ခွန်အားကိုတိုးစေလိမ့်မယ်မိမိကိုယ်ကိုထိန်းထားခြင်းဖြင့်ယင်းသည်ယနေ့ခေတ်ဟာရီကိန်းများထက်များစွာပို၍ဝေးကွာသောတိုက်ကြီးတို့ခရီးနှင်လိမ့်မည်ထို့အပြင်စွမ်းရည်သည်မြင်းမလေထုနှင့်မြေကြီးတို့လွှဲပြောင်းပေးမည်ဖြစ်ပြီးနောက်လာမည့်လေဆင်နှာမောင်းကဲ့သို့သောဟာရီကိန်းများနှင့်အခြားသောရာသီဥတုဘေးဆိုးများအတွက်မျိုးစေ့အဖြစ်အသုံးပြုနိုင်မည်ဖြစ်သည်ယခင်ကလည်းအလားတူဟာရီကိန်းမုန်တိုင်းများသည်တိုက်ကြီးတစ်ခုလုံးကိုဖုံမှုများဖြင့်တိုက်ခတ်ကာမင်းတို့၏လမ်းကြောင်းရှိတောင်များကိုပင်ဖျက်ပစ်ခဲ့သည်ပြင်ပစကြဝဠာလွှမ်းမိုးမှုတန်တရားအတွင်းကျွန်ုပ်တို့၏ယက်တီချက်ကျွန်ုပ်တို့၏ဦးတိုင်ကိုအပူပေးကာပြတ်သုံးခြင်း၏ကြီးမားသောနှင်းမုန်တိုင်းများကြီးထွားလာခြင်းကြောင့်ဤဖြစ်မှန်သည်ကျွန်ုပ်တို့ကိုလာမည့်နှစ်များတွင်စောင့်မျှော်နေပါသည်ဩဇာလွှမ်းမိုးမှုလျော့နေသွားသောအခါတွင်ကမ္ဘာမြေကြီးအပါအဝင်ကမ္ဘာမြေပေါ်တွင်မြည်သည့်အရာမျှအသက်ရှင်ကျန်တော့မည်မဟုတ်ကြောင်းကျွန်ုပ်တို့ရှင်းရှင်းလင်းလင်းသိမြင်နိုင်ပါသည်ကျုပ်တို့၏အပြာရောင်ကြိုမှကြန့်ရှိနေမိအရာအလုံးသည်အင်္ဂါကြို၏စက်မဲ့ပုံစံဖြစ်သည်မင်းကြောက်စရာတွေပြောနေတာလားသတင်းသမားတယောက်အနေနဲ့ဗတ်မလိုက်ပဲစူးစမ်းနေပေမဲ့ကြောက်ရွံ့နေတဲ့ဒါကိုကြည့်နေတဲ့တခြားသူတွေကမင်းပြောနေတာတွေကိုကြောက်နေကြမှာသိချပါ We can clearly see that by the time this impact subsides, nothing will be left alive on Earth, including the planet itself.
all that will remain of our blue planet is a lifeless semblance of Mars. So, John, you're telling us really scary things here. And as a journalist, I'm trying to be unbiased, but I'm fearful. I'm sure others who are viewing this are fearful of what you're talking about. If we were going to be real about the situation here, based on your story, should we just sit and wait to die? We must do something. I mean, as humanity, we must oppose this somehow. Where's the science? These are physical processes we're talking about here. We must resist them in reality, not just in words. Yes, you are absolutely right. Okay. The probability that we can do something does exist, of course, but it exists purely hypothetically, not practically. Today at the conference, we will discuss existing options for the survival of humanity. The most important information awaits you at the end. However, many different factors complicate the conditions for saving our planet. The foremost among them is the degradation of science. Solving any problem requires understanding and addressing the root cause of the problem. For natural disasters, this is an external cosmic influence. But today, science is busy tackling another issue. In climate science, there is a dogma that climate change is driven by CO2 from humans, and any other viewpoints are censored, meaning that it is simply wrong or anti-science. Even questioning it is a taboo. And in fact, anyone challenging this dogma faces consequences. It's like a modern witch hunt. For example, I shared last November about how my freedom of speech was threatened at work. Multiple Creative Society channels were censored on social media. Many prominent scientists whom we know were bullied, and it cost them their reputation, career, and even life. Science should be driven by observation and reasoning. But today, science has become like a religion, which is based on dogma, intolerance, and authority. Such rigidity will not allow science to pivot, advance, and solve climate problems. Moreover, science lacks unified effort and mission. Understanding and solving climate problem is a complex task. It requires close collaboration among scientists from various disciplines. But today, science is divided. Just like this picture, most scientists study only her own narrow field, and thus almost nobody has a holistic understanding, especially in climate science. Moreover, the goal of scientists today is not about solving problems together and serving humanity. It is about individual survival and achievements, for example, securing grants, earning titles, and gaining wealth. Such is the design of our consumer society. As a result, science lacks comprehensive understanding of the problem and unity to work together and find solutions for climate. In summary, science fails to address the root cause of the climate crisis. And yet, it is unwilling to pivot, and the scientific community appears to have other priorities. Science will not deliver a solution for natural disasters. But what we can count on is that science to be used primarily for maximizing profit and power rather than serving people. Just note how much funds are directed towards electronic gadgets or weapons compared to disaster warning or rescue technologies. And let's be honest, in today's world, who would invest money to develop technology to save your life when one can make billions or gain dominance with the same money? Take Hawaii, for example. Billions were spent for the military base with state-of-the-art weapons and equipment, yet pennies for rescue services and technologies. And we saw the consequences a few months ago. The eyewitnesses story that you will hear next will highlight that not only science, but the entire system today, including government, federal agencies, and emergency responders, also fails to address climate problems. In Hawaii, thousands were left helpless. Those who were supposed to help had other priorities. And it becomes clear how our society operates and what it truly values. Let us now watch the video. Naru Juza needed hit. Nimian Fakiki Naru Dwaja me Hilu Naru Dwame Bale Fekimau Naru Dwame Juyu Bale Fek မဟုတ်ဘူးဟာဝိုင်အီမှာခြေခွေးစရာငါတို့လမ်းလျှောက်ရမယ်ငရေမဟုတ်ဘူးငါတို့တည်တော့မယ်ကမ်းခြေနားတနေရာမှာလမ်းလျှောက်ရမယ်ငါတို့ဒီမှာတည်တော့မယ်အို indistinct အချိန်မရှိ
ချိန်မရှိအိုးဆက်သွားပါအိုးမဟုတ်ဘူးဒီလိုမဟုတ်ဘူးဟာဝိုင်အီမှာကြေပွဲစရာဖြစ်ရကမကြိုက်ဘူးမဟုတ်ဘူးဖျားသခင်တာလူတွေကမိသားစုတစုလုံးကိုကားထဲမှာရှာနေကြတယ်မီးသွေးနဲ့ကြော်နေကြတာကားကိုရှာတွေ့တော့ရှေ့ခုံမှာအဖေနဲ့အမေနဲ့နောက်ကျောမှာကလေး၃ယောက်ကိုတွေ့တယ်လဟိုင်းနာတစ်လျှောက်မီးလောင်ကျွမ်းတဲ့နေ့မှာပဲကျောင်းကထွက်တော့မိဘတွေကအလုံမာနေပြီကလေးတွေအားလုံးအိမ်မှာနေကြတယ်ဒီတော့ကလေးတွေအများကြီးရှိတယ်ဘယ်သူသေးလဲခတ်တယ်အထူးသဖြင့်ကလေးမွေးတဲ့အခါတိလားအဲ့ဒီနေ့ကစပြီးစိတ်တန်ရာတွေအများကြီးရခဲ့တယ်ငါတို့ကားထဲမှာရှိနေတာကိုသတိရပြီးငါတို့အဲ့ဒါကိုပြင်မာလားဒါကငါကလေးတွေနဲ့သူတို့ရဲ့မျက်နှာတွေကိုနောက်ဆုံးအကြိမ်တွေမှာလာပြီးပြည့်စုံတဲ့ adrenaline ထဲမှာမင်းရောက်နေတယ်လို့ပဲဘာဖြစ်လို့လဲဆိုတော့ငါတို့ရေထဲသွားမလားဒါပေမဲ့ငါတို့ကရေကိုမောကြည့်လိုက်တော့အဲ့ဒီမိကိုနဲ့ရေနဲ့ဒါတွေအားလုံးနဲ့လို့ပြောရမလားမသိဘူးငါကညာတိုင်းအေးရမှာကိုကြောက်နေတာနင်သိလားဘလို့ရှင်းပြရမှန်းတော့မသိတော့ဘူးအဲ့ဒါကစစ်နေမီလိုပါပဲမင်းကဒီလိုပါပဲမင်းဘလို့ခံစားရမှန်းတော့မသိဘူးငါတို့ကအရာအလုံးဆုံးရှုံးသွားတယ်အိုးဖျားစိတ်ကန်းကိုကြည့်ဂတ်အိုးပြေပါတော့ကားများမီးလောင်ပေါက်ကွယ်ဆက်ကြားနေရတယ်ထိတ်လန့်စရာကောင်းတဲ့ရုပ်ရှင်တွေကအော်တန်တွေကြားနေရတယ်ရဲကိုထပ်ခေါ်လိုက်တယ်မလာနိုင်ကြတတိယအကြိမ်ခေါ်တော့ရေထဲဆင်းရမယ်လို့ပြောကြတယ်ပြီးတော့ငါကမင်းငါတို့ကိုဟာရီကိန်းတွေကိုခုန်ချစေခြင်းတလားအနဲ့ရောင်မင်းတိလားသမုတ်တရားသည်ငါတို့ကိုဆွဲငင်၍တစ်ချိန်တည်းမှာပင်ကျွန်ုပ်တို့စူးစမ်းနေပါသည်ကျွန်ုပ်တို့တွင်အပြက်စီးများကြားရောက်နေပါသည်ဆိုဆွပြီးမပူလောင်အောင်စူးစမ်းခဲ့ကြတယ်နှစ်ဖက်စလုံးဘယ်ဘက်ညာဘက်မှာမီးလောင်နေတဲ့မီးခိုးဖြူတွေပေါ်လာတော့မီးကစပြီးတေးတော့မယ်ကြောက်စရာကြီးလူတိုင်းလှုပ်ဖူးမယ်ထင်တယ်ဒါပေမဲ့အဲ့ဒီရေထဲမှာမပါတဲ့သူတွေအများကြီးရှိတယ်ဦးလေးဆုံးသွားတယ်ဒါပေမဲ့တမျိုးဟုတ်တယ်ငါမှလူပဲနှစ်ယောက်ဆုံးရှုံးခဲ့ရတယ်ဆိုတာပြောပြဖို့လက်ချောင်းခြေချောင်းတွေမလုံလောက်ဘူးသမုတ်တရားကြီးကလေးတွေကိုအကြိမ်ပေါင်းများစွာစုပ်ပေးတယ်ဒါပေမဲ့ဟုတ်တယ်ငါတို့တွဲနေခဲ့တယ်ငါတို့ဆက်ထိန်ထားတယ်ငါတို့ဒီနည်းနဲ့တေးမှာမဟုတ်ဘူးလို့ပြောခဲ့တယ်မီးထဲမှာရှိနေတဲ့မီးစလောင်တဲ့နေကင်းဘက်တွေမှာလူတွေမီးလောင်သေးတဲ့အထိထိုင်းနေတယ်လို့ဒါမှမဟုတ်မီးခိုးငွေတွေရှူရှိုက်မိတယ်လို့မျိုးအလောင်းတွေနဲ့မီးဆဆမှာကိုမျက်စိနဲ့မြင်ခဲ့ရတဲ့ညုတ်ခါ၌ထိုလူတို့သည်မီးလောင်၍မေးကုန်ပြီးမီးလောင်ပြီး3-4 ရက်ကြာတွင်လဟိုင်းနာရှိလန်အတိုင်းဘူဒိုဇာတစင်းဖြတ်သွားကလမ်းပေါ်မှာကားအားလုံးကိုဘူဒိုဇာဖြင့်ဖြိုခွင်းခဲ့ပြီးတော့လမ်းဘေးတမြင်လဲတဲ့တယောက်ကလာပြီးတော့လမ်းတွေကိုလဲနေတဲ့အမှန်တကယ်တည်ဆုံးသူညီညာရှိသူကိုတွက်ချက်နိုင်မဟုတ်ဘူးကျွန်ုပ်တို့ဒီနှုတ်ဤအဆုံးတို့ရောက်လူနီးနီး smoke star တို့ရောက်လူနီးပါဖြစ်သည်အိုးပါလဲဖက်ခေအိုးငါတို့လှုပ်ထားတာမကြခင်မှာဝမ်ဟဲလုံးကလမ်းမကြီးကိုတွေ့ရှိခဲ့ပါတယ်ငါတို့ရောက်ခါနီးပြီဟိုမှာတစုံတယောက်ဆင်းနေတယ်တန်ရှင်းသောဟိုမှာတစုံတယောက်ဆင်းနေတယ်ဟုတ်တယ်တစုံတယောက်ကြာနေတယ်သွားလိုက်ရုံပါပဲငါတို့ဒီမှအတွက်ဘာမှလုပ်မပေးနိုင်ဘူးအိုးဖျားသခင်အကူသွားလိုက်ပါဖေဖေဦးအစိုးရကသူတို့ကိုအဖြစ်တင်မှုစူးစမ်းနေတယ်သူတို့ကအော်မမီဘူးရောက်လာတဲ့ရဟတ်ရင်မရှိဘူးတတိပေးချက်မရှိပါစစ်တပ်ကမလာဘူးလူပေါင်းတဲ့ငါရကြော်သေးဆုံးမှုအတွက်အတိုင်းဝိုင်းတစ်ခုလုံးကဝမ်းနေပူဆွေးနေကြသည်သူတို့သည်နှိုးဆက်တံမမီပဲကူညီမဆခြင်းဖြင့်အပြစ်မဲ့အမျိုးသားမျိုးသမီးများနှင့်ကလေးငယ်များကိုတပ်ဖြတ်ခဲ့ကြသည်လူတွေကသူတို့အိမ်မှာကလေးတွေနဲ့အိမ်နေကြတယ်။အိုးတန်မမီတာနောက်တရတလားငါမလုပ်ဘူး။ဘာသတိပေးချက်မှမရှိတာလည်းမသိဘူး။အိုးတန်သည်ဆူနာမီအတွက်သာဖြစ်သည်ဟုအာဏာပိုင်များကဆိုထားသည်ဒါပေမဲ့သူတို့အိမ်နေတာကြောင့်တေဆုံးသွားတဲ့မိသားစုတွေအများကြီးရှိတယ်။သူတို့မသိခဲ့ပါစာသားမက်ဆေ့ချ်များဘာမှမရှိပါလုံးဝဘာမှမပါဘူး။ဘာဖြစ်နေမှန်းကိုမသိခဲ့ဘူး။ဘာလို့လဲဆိုတော့ငါတို့မှာစိတ်ဝင်ဆောင်မှုမရှိ TV မရှိအင်တာနက်မရှိလို့မိုးကုတ်ဆက်ဝိုင်းထဲမှာမီးခိုးလုံးတွေမြင်နေရတာပဲ
နှိုးဆက်မရှိပါလုံးဝဘာမှမပါဘူးရက်ွက်တွေကိုဖျက်ပြီးဘသူ့ကိုမှသတိပေးတဲ့ရဲတွေမရောက်ဘူးဘယ်တော့မှအိုးတွေမရှိဘူးနောက်နေ့တောင်ဖြစ်မလာဘူးဒါမှမဟုတ်နောက်နေ့ဒါမှမဟုတ်နောက်နေ့ကပ်နေခဲ့တယ်ကိုတက်တောင်မရှိခဲ့ပါဘူးငါရက်ကြအောင်ကိုတက်မရှိဘူးလဟဲနာမှာအရေးပေါ်ဝန်ဆောင်မှုတွေမရှိဘူးသူတို့ကငါတို့ကိုဘာမှမထားခဲ့မနက်ပိုင်းကနေနေကင်းအထိဝန်ဆောင်မှုမရှိဘူးမီးလောင်မှုအတွက်ကျွန်တော်တို့မှာဝန်ဆောင်မှုမရှိဘူးမီးလောင်ပြီးတဲ့နောက်ပိုင်းမှာတော့မှကျွန်တော်တို့မှာဘာဝန်ဆောင်မှုမှမရှိဘူးဒါကြောင့်အကြောင်းကြားစာတွေပို့တယ်မင်းသတိပေးချက်ကဘာပြောတာလဲကျွန်ုပ်တို့နားမလဲပါမင်းမှာရဲတွေဝိုင်းမောင်းနေတာဒါပေမဲ့ဘာကြောင့်ရေဒီယိုကနေဖယ်မပေးတာလဲနှိုးဆက်တန်တင်သိပါသလားစာတို့တစောင်းဝင်လာသည်လဟိုင်းနာသွားပြီလို့ပြောတယ်ငါတို့မျိုးကိုဆုံးရှုံးခဲ့ရတယ်ငါတို့ကိုပြုစုပြောထောင်ခဲ့တဲ့မြေကခုမှပြားတွေဖြစ်ကုန်ပြီငါတို့တငယ်ချင်းတွေနဲ့မိသားစုကိုရှာနေတော့မယ်ရှင်းရှင်းလေးတာကအိမ်မက်ဆိုးတစ်ခုပါသူပဲသွားမလို့လည်းမသိဘူးငါတို့လမ်းကိုပိတ်ဆို့နေတာလာဟိနာမှာဒီလူတွေအားလုံးအသားကင်စားကြမယ်ငါတို့အားလုံးဒီထဲမှာပိတ်မိနေတယ်နင်းတို့ဒီထွက်ပေါက်အားလုံးကိုပိတ်ဆို့ထားပြီးလူတိုင်းဒီမိတွင်ထဲတွင်စဝိုင်းတစ်ခုဖြင့်ပိတ်မိနေပါသည်လူများထွက်ပြေးရန်ကြိုးပမ်းနေသောကြောင့်လျှက်စစ်တပ်အားလိုင်းများပြတ်တောက်ခြင်းနှင့်ပတ်သက်၍ပုံမိုစိုးရိမ်ကြသောရဲရာရှိများကရင်းတို့အားနိုင်ပေါင်းများစွာဖြစ်၍မရသောလျှက်စစ်တပ်အားလိုင်းများတွေ့တန်းခြင်းထက်လှည့်ပတ်ပိတ်ဆို့ခြင်းကိုခံနေရပါသည် were some of the most heartbreaking videos I've ever seen in my life, and in one of them, သက်တမ်းသွားပါထိုးကြောင့်သူတို့သည်အမှန်တိုင်းမိတဲ့သို့ပြန်ရောက်သွားကြသည်ရတယ်ပြီးတော့မိသက်သမားတွေပေါ်လာတာကိုမြင်ရတဲ့အခါဝမ်းသာအားရနဲ့အားလုံးအဆင်ပြေသွားမယ်ထင်တယ်သူတို့ထွက်လာပြီးမိကိုတွေအစားပြပြရောင်ကောင်းကင်ကြီးကို and they end up going back towards Front Street and towards the fire. And so they ended up surviving 5 or 6 hours. သူတို့ကောင်းပေါ်မြင်နေရတယ်ထိုခဏ၌သူတို့အတန်ကိုတက်တာရကြောင်းကြားလိုက်ရသဖြင့်လဲကြည့်ကြသည်သူတို့သည်ရှေ့လန်းနှင့်မီးစီသို့ပြန်သွားကြသည်ထို့ကြောင့်သူတို့သည်ပစိဖိတ်သမုဒ္ဒရာထဲတွင်9နာရီသို့မဟုတ်6နာရီကြာအသက်ရှင်ကျန်ရစ်ခဲ့သည် Still get dead bodies. ရှီထဲတွင်မျောပါနေပြီးပင်လယ်နံရံပေါ်၌လူသေးလောင်းများရှိနေသေးသည်မနေ့ညကလေးကအဲ့ဒီနေရာမှာထိုင်နေတာလူတွေရဲ့အသက်ကိုကယ်တင်ဖို့မနေ့ညကလေးကကျွန်တော်တို့ကလူတွေကိုဆွဲထုတ်ပြီးတော့ငါတို့လိုအပ်တဲ့အကူအညီကိုမရဘူးလို့ခံစားရတယ် The government's required to do two things, okay? Take your hard-earned money. အစိုးရမှလိုအပ်သောအရာနှစ်ခုကိုလှုပ်ဆောင်ရန်တင်းဤခက်ခဲဝင်ငွေများဖြစ်သည့်အခွန်များယူကာဘေးကင်းရေးနှင့်လုံခြုံရေးပေးဆောင်ရန်လိုအပ်သည့်ဒီနှစ်ခုစလုံးမှာမအောင်မြင်ခဲ့ကြဘူးရင်းတို့သည်ကျုပ်တို့၏အခွန်ငွေကိုမှားယွင်းသောလူများထံပေးအပ်ထားပြီးရင်းတို့သည်လုံခြုံမှုနှင့်လုံခြုံမှုကိုမပေးစွမ်းပေအချိန်တိုင်း How come every time there's a disaster somewhere in America, the emergency အဲ့ဒါအရေးပေါ်စီမံခန့်ခွဲရေးညှိနှိုင်းရေးမှုကအထက်ကိုရောက်သွားတယ်ဟုတစုံတယောက်ကြုံတွေ့ခဲ့ဘူးသောဘေးဒုက္ခတစ်ခုအားပြပါများအဖြစ်တော့သူတို့ဟာလူတွေစီကိုရေတန့်မှုတွေပေးဝေဖို့ကြိုးစားရင်းလှည့်ပတ်ပြေးလွှားနေကြသူတွေဖြစ်ပြီးအိုး Usually they're the ones who တခြားဘာလုပ်ရမှန်းမသိတော့ဘူးဒီအတွက်ပြင်ဆင်လို့မရဘူးဒါကမင်းရဲ့အလုပ်ဒါကမင်းရဲ့တာဝန်ပဲမဟုတ်ဘူး No, it's not. အဲ့ဒါမင်းအတွက်ပဲထောက်ပံ့ပို့ဆောင်ရေးကိုစီစဉ်ပါရှော့ချပါပြင်ဆင်ပါကံမကောင်းစွာပဲမင်းကသူတို့အတွက်နံပါတ်1ပဲမင်းတကယ်ပဲလား ခေါင်းပေါ်မှာအမိုးမပါပဲလူပေါင်း1300ကျော်ရှိတယ်ကျွန်တော်ပါဝင်ပါတယ်တငယ်ချင်းတွေရှိလို့ကံကောင်းလိုက်တာဒါပေမဲ့ငါတို့အားလုံးယူနေကြပြီးလူတိုင်းအိမ်ရှာဖို့အတွက်ဟိုတယ်တဲခိုပန်းလိုရပ်ပေါင်း In a place where it's hard enough to find housing and hard enough to find jobs as it is, now that there is more people looking for jobs and there is less houses available on the island, everybody's fucked. I have never seen so many people come together and give up their own beds for people that just lost their house but that's the problem. It's that
Nobody else. 30လောက်နေခိုင်းတယ်ဒါပေမဲ့အိမ်ယာရှာရခတ်ပြီးအလုတ်ကန်ရှာရခတ်တဲ့အရက်မှာအခုဆိုအလုတ်ကန်ရှာတဲ့လူတွေပိုများလာပြီးကျုံးပေါ်မှာအိမ်တွေနဲလာတယ်အိမ်ကပျောက်သွားတဲ့လူတွေအတွက်အတူတူဖုတင်တွေအများကြီးလာပေးကြတာတခါမှမတွေ့ဘူး This is the biggest natural disaster. It's caused the most ဒါ death. ပေမဲ့အဲ့ဒါကပြဿနာပါတခြားဘသူမှဘာမှမကူညီဘူးဘသူမှမကူညီဘူးဒါတွေအားလုံးဟာကာလိုပါပဲအသက်ရှင်နေတဲ့လူတွေဟာလုံးဝကိုကူညီနေတဲ့သူတွေကြီးပါပဲဒါဟာအကြီးမားဆုံးတဘာဝဘေးအန္တရာယ်ဖြစ်ပြီးအမေရိကန်သမိုင်းမှာလူသေဆုံးမှုအများဆုံးဖြစ်ခဲ့ပါတယ် And nobody knows. 1,300 ယခုအချိန်တွင်လူပေါင်း1300အိုးမဲ့အိမ်မဲ့ဖြစ်နေကြရပြီးယာနှစ်ချီ၍သေဆုံးနေရသည် ကျွန်တော်နားမလည်နိုင်တာကလေတွေပါကြောင့်ရိတ်ခါတွေယူလာရတာလဲမလိုက်ရမှကဟာနာတို့ရိတ်ခါများလာရန်ကုန်တင်ရင်များပေါ်၌စိုက်ကက်နေချိန်၌ရိတ်ခါများအပေကြောင့်ပို့ဆောင်ရသည်နီခရိုင်ကဘယ်မှာလဲပြည်နယ်ဘယ်မှာလဲကြက်ချင်ဒီအတင်းဘယ်မှာလဲအဲ့ဒီမှာပြည်သူတွေအတွက်အကူအညီမရှိဘူးပထမနေ့ဒုတိယနေ့တတိယနေ့ဘယ်သူမှမပေါ်လာဘူး၄ရက်လုံးလုံးအစာမရှိရေရိတ်ခါမရှိအကူအညီလည်းမယူလာဘူးဒါတွင်ကျွန်ုပ်တို့မျှော်လင့်ထားသည့်အရာသည်ယခု10ရက်မှ11ရက်ကြာတွင်ဖြစ်ပျက်ခဲ့သည်တကယ်တော့ဒါကသမရကိုကာကွယ်ဖို့ပဲအဓိကရောက်နေပုံရတယ်တေချာတာကတော့နည်းနည်းလေးစီးစနစ်မကျပဲအစိုးရအဆင့်မှာနည်းနည်းနောက်ကျနေပုံရတယ်ထို့ပြင်ကျွန်ုပ်တို့၏သမရကိုဘေးကင်းစေရန်နှင့်ဤနေရာမှလွတ်မြောက်စေရန်အတွက်ဒေါ်လာတန်ပေါင်းများစွာကိုသုံးစွဲထားပြီးဖြစ်ကြောင်းထင်ရှားပါသည် ဒီနေ့ငါမှာပတ်စံမရှိဘူးငါကိုဘယ်သူမှပြန်ခေါ်တာမရှိဘူးငါမှာဘာမှမရှိဘူးငါမတိလိုက်ဘူးအိမ်ပြောက်ကားပြောက်တရိษံတွေပျောက်သွားတယ်ငါဆိုလိုတာကလာအချင်းငါတို့ဘာမှမရဘူးဒါကြောင့်ဒီနေ့ထိဆေးမရသေးဘူးဆေးလည်းမရသေးဘူးငါအိမ်မှာဆေးတွေအကုန်မီးလောင်သွားတယ်အိမ်ငါးကားတွေအကုန်မီးလောင်သွားတယ်ငါမှာပတ်စံမရှိတော့ဘူးဂျိုဘိုင်ဒင်ကသူ့ရဲ့9ရက်ကိုယူပြီးလေရင်ပေါ်ပြန်တက်ပြီးအိမ်ပြန်တင်တယ်လို့ထင်ပါတယ်ဒါပဲလို့ထင်ပါတယ် When you have the Pentagon saying 9 ဘီလီယံလောက်ကိုမတော်တဆသုံးစွဲခဲ့တဲ့နဲ့အိုး to Ukraine and အဲ့ဒါငါတို့အမှားပဲပြီးတော့ငါမြင်ဖူးတဲ့ခံမှန်းချက်တွေအရစနစ်တစ်ခုလုံးသူတို့ရဲ့လာဟိနာမြို့ရွာတစ်ခုလုံးကိုပင်တဂွန်ကယူကရိန်းကစည်ရင်းအင်းမားတစ်ခုအဖြစ်မတော်တဆသုံးစွဲခဲ့တာထက်ငွေနှဲပြီးစနစ်တစ်ခုလုံးကိုပြန်လည်တည်ဆောက်နိုင်တယ်ဆိုတာရှင်းရှင်းပြောနိုင်ပါတယ်အဲ့ဒါဘာကိုပြတာလဲငါတို့တန်ဖိုးကဘယ်မှာလဲ ပြီးတော့သူတို့ကဟိုကလူတွေကိုကူညီနေတာမဟုတ်ဘူးဒီတွေ့ဆုံမှုမှာလူတွေနဲ့ပတ်သက်တဲ့စားတစ်ခုမှမရှိပါဘူး And when it comes to natural ဒီလို disasters တဘာဝဘေးအန္တရာယ်တွေကြုံလာတဲ့အခါနိုင်တိုင်းကျွန်တော်တို့ရဲ့လိုအပ်ချက်တွေကပြောင်းလဲနေပါတယ်နေတိုင်းပါတွေလိုအပ်နေလည်းမသိဘူးအဲ့ဒါ we're getting new supplies and things change so it's just this ပစ္စည်းတွေအသေးရနေပြီးအရာတွေပြောင်းလဲနေပါတယ်ဒါကြောင့်ဒါဟာလိုအပ်ချက်တွေပြောင်းလဲနေပြီးနေ့စဉ်နဲ့အမျှပြောင်းလဲနေတဲ့ဒီစင်ဆက်မပြတ်ပြောင်းလဲနေတဲ့အဖြစ်အပျက်တစ်ခုပါပဲပြီးတော့ကျွန်တော်တို့ကအဲ့ဒါကိုရက်ရွာလူထုနဲ့ကောင်းကောင်းလုပ်တယ်ပြီးတော့ and they say hey we got it we're going to take over and တပတ်လောက်ကြာတော့အစိုးရတက်လာတယ်ပြီးတော့သူတို့ကဟေးငါတို့ရပြီငါတို့ကချုပ်ကင်ပြီးထိန်းချုပ်တော့မယ်နောက်ကျနေပြီမို့မယုံမသေးပါပဲအခုလေအစိုးရကပိတ်တော့မယ်ငါတို့ရောက်ဘူးတဲ့အချက်ချာကြတဲ့နေရာတွေရှိတယ်ငါတို့မှာအစားအသောက်အခမဲ့ဝင်လာပြီးတခြားကျွန်းစုတွေစီကအခမဲ့ထောက်ပံ့မှုတွေရှိတယ်ငါတို့မှာအလုံးမရှိလို့ငါတို့လုပ်ငန်းအားလုံးပြတ်ကုန်ပြီးတော့အစိုးရကဓာတ်တွေကိုပိတ်ပစ်လိုက်တယ်ပြီးတော့သူတို့ကမိသားစုကိုဒေါ်လာ900ပေးတယ်စနစ်များအားလုံးပြက်ကွက်သည်သို့မဟုတ်အ ਨੇ ဆုံးကောင်းစွာသုံးမချခဲ့ပါဥပမာရဲတွေမဟုတ်ဘူးမြေပြင်ကလူတွေအပြစ်မတင်ကြဘူး
လူတွေကိုကူညီဖို့လူတွေကိုကယ်တင်ဖို့ကြိုးစားနေတဲ့မျိုးသားမျိုးသမီးတို့အတက်နိုင်ဆုံးလမ်းပိတ်နေတာလူတွေတက်မတဲ့တာစတာတွေကြောင့်မှစသည်လိုလက်တစ်ဖက်ကတခြားလက်နဲ့ရှင်ရင်ဘဲကမှန်းမသိတဲ့လူတွေကသူတို့အထက်မှာရှိတယ်ဘဲဟာနဲ့တော့ပေါ်ဆနေလေ It was an absolutely လဆင်စမ်းတက်နေသည့်ကျွန်ုပ်တို့၏စနစ်များအတွက်လုံးဝပြက်ကွက်မှုတစ်ခုဖြစ်သည့်မိသက်သမားတွေကလုံးလုံးလျားလျားလွှမ်းသွားတာကိုကျွန်တော်တို့နားလည်ပါတယ်မိသက်သမားတွေနဲ့ပထမဆုံးတုံ့ပြန်သူအားလုံးကိုကျွန်တော်တို့အယံလေးစားပါတယ်အဘဲကြောင့်ဆိုတော့ဤနေရာတွင်ကျွန်ုပ်တို့အတွက်ကွဲပြားသောအရာတစ်ခုရှိသည်ငါတို့သွားလေရာမီးလောင်ရာလေးပင်ပေါင်းစည်းပြီးအနိုင်ရလေးရှိပါတယ်တရက်ထဲနဲ့ငါတို့အနိုင်မရခဲ့ဘူးငါတို့ထွက်သွားပြီးလူတော်တော်များများမသိခဲ့ကြဘူးတငယ်ချင်းမိဘတွေပြီးတော့ငါတို့လိုအပ်တဲ့အကူအညီကိုမရလိုက်တယ်လို့ခံစားရတယ်။အိုးဖျားသခင် A lot of people are in hotels right now. I mean, we have a lot of people that moved off island. A lot of people that are staying at friends' houses. We've had people staying at my house for a month. My brothers, everyone we know. But a good majority of the people are set up in hotels, right? And we feel လူ like တော် this များ is a များ very က scary အခု thing ဟိုတယ် that မှာ we're နေပြီး experiencing ကျွန်းက right now. ပြောင်းလာတဲ့လူတွေအများကြီးရှိတယ်တငယ်ချင်းအိမ်မှာလာနေတဲ့လူတွေများတယ်ငါတို့မှာ Going back to normal. It's making it look there's not ငါ people တို့အိမ်မှာ sleeping တ on လား the လောက်နေတဲ့ roads လူတွေ anymore. ရှိ It's တယ် not ညီ people ကိုတို့ sleeping ငါ in တို့ their အားလုံး cars သိတယ် everywhere ဒါပေမဲ့ like it လူ was များ the စု first ဟာ few ဟို weeks. တယ်တွေမှာကောင်းကောင်းတည်ထောင်ကြပါတယ်အိုးလူတွေကပုံမှန်ပြန်ဖြစ်နေပြီးဘာလို့လဲဆိုတော့တူညီတဲ့လူတွေအများကြီးတွေ့နေရပေမဲ့သူတို့အားလုံး But we're not realizing they're all going back into the hotels, right? ဟိုတယ်ထဲပြန်ဝင်သွားတော့မှကျွန်တော်တို့သတိမထားမိလိုက်ပါဘူးပြီးတော့ဟိုတယ်တွေကဒီအခန်းတွေကိုဒေတာခန်တွေကိုအချိန်ကန့်သတ်နေတာဖွင့်ပေးတယ်ဒါကြောင့်အခုချိန်မှာမီဒီယာနဲ့တခြားကမ္ဘာကိုကြည့်ရတာတော့ဒီမှာအဆင်ပြေနေပုံပါပဲဒါပေမဲ့ခရီးသွားလုပ်ငန်းကအောက်တိုဘာ10ရက်မှာပြန်ခွင့်ပြုလိုက်တာနဲ့အောက်တိုဘာ9ရက်မှာဟိုတယ်တွေကနေထွက်သွားဖို့ပြည်သူတွေကိုပြောရတော့မှာဖြစ်ပါတယ်ပြီးတော့အဲ့ဒီလူတော်တော်များများကိုအောက်တိုဘာ9ရက်မှာဟိုတယ်ကနေထုတ်ပြတော့မယ်မှန်းတယ် Right? When you're in a hotel, you know it's a temporary feeling. မင်းဟိုတယ်မှာရှိတုန်းကယာယီခံစားချက်တစ်ခုပိတ်ရက်တွေထွက်ဖို့အိမ်မှာမနေခြင်းဘူးမင်းနေခြင်းတဲ့နေရာမရှိဘူးမင်းမှာအနာဂတ်တစ်ခုရှိတယ်လို့မင်းသိတယ် There was such a mess. အစိုးရအဆင့်မှာဒီလိုရှုပ်ထွေးတွေရှိတယ်။နောက်တစ်ခါအစိုးရကိုပြန်သွားမယ်။ဒေသန္တရနှင့်ပြည်내အစိုးရအဆင့်တွင်ထို့သောသောအရှုပ်ထွေးဖြစ်သည်ဖြစ်ပျက်နေသည့်နယ်ပယ်တစ်ခုလုံးကိုနားလည်ရန်သတင်းအစ်စ်အမှန်ကဘာလဲအစ်စ်မှန်မဟုတ်သောအရာကိုသိရှိနားလည်ရန်အစတတန်းပုံမခက်ခဲစေသည်အဲ့ဒါကပထမနေ့ကစပြီးလူတွေရဲ့နာလန်ထားမှုကိုထိခိုက်စေတယ်ပြီးတော့အခုတစ်လားလောက်ကြာတော့လူတွေကပိုတုံးကထက်တောင်ပိုဆိုးနေတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်းပေါ်ရှိအစိုးရရဲ့အမြင့်ဆုံးအဆင့်မှာသတင်းအချက်အလက်နဲ့အရေးယူဆောင်ရွက်မှုတွေမပြီးသေးလို့ပဲပြီးတော့ဒီလူတွေဒုက္ခရောက်နေကြတာ From Lahaina, we can ဝဟဲလက်မှကြည်လင်သောနေ့တစ်နေ့တွင်ဒီမဟဲကိုမြင်နိုင်သည့်ပုံယူကျွန်းကဘာပေါ်တွင်အကြီးဆုံးရည်တက်စခန်းထိုင်ရာနေရာဖြစ်ပြီးလေစီးနိုင်တဲ့သူတို့ဒီကို6နာရီအတွင်းရောက်နိုင်တဲ့6နာရီတိလာသူတို့လည်းတစ်ခါမှပုံမလာဘူး We could take a boat. They could have been here in မရောက်ဘူးငါတို့မျှော်လင့်တယ် 6 hours, you know. And they လေ never ရင် showed တွေ up. ဆင်းသက်လို့မရဘူးဆိုတာငါတို့သိတယ်ကားတွေသွားမယ်ဆိုတာငါတို့သိတယ်ရေတက်တင်မောကြီးတစ်စင်းလူတွေကိုကူညီတည်ယူပေးမဲ့ကြက်ချီနီရေတက်တင်မောကြီးတစ်စင်းနဲ့ရိတ်ခါတွေယူဆောင်လာဖို့မျှော်လင့်နေခဲ့တယ်ပြီးတော့ They was there to help. ဘယ်တော့မှပုံမလာဘူး Take ငါတို့မှ people ရှိတယ် and bring supplies, and it never showed up. We have the resources right there. ငါတို့မှာအရင်းမြစ်တွေရှိတယ်အကယ်၍စစ်ပွဲတစ်ခုဖြစ်ပွားခဲ့ပါကတစုံတစ်ခုတိုက်ခိုက်ခံရပါကဤနေရာ၌3နာရီအတွင်းပုံမမြန်ဆန်လာမည်ကိုတင်သိပါသည်ဒါပေမဲ့ဒီလိုမျိုးကြုံလာရတဲ့အခါအဲ့ဒါမေးစရာရှိတယ် Hawaiian National Guard နှင့်မိသက်ဌာနတို့သည်ဝဟန်နာတွင်မိငိမ့်သက်ရန်နှင့်
လူများကိုကူညီရန်များစွာလှုပ်ဆောင်ခဲ့သည်တိုးတော်လဲရင်းတို့လှုပ်ဆောင်ခဲ့သည့်အရာမှာလူတို့၏အသက်အိုးအိမ်စီးစိမ်ဆုံးရှုံးမှုကြီးကိုကာကွယ်ရန်မလုံလောက်ပေဖြစ်ရဆို၏အတိုင်းအတာသည်ကြီးမားလွန်ပြီးကယ်ဆယ်ရေးသမားများသည်ကျွမ်းကျင်မှုနှင့်နည်းပညာအကူအညီများအလွန်လိုအပ်နေပါသည့်ဤအကူအညီကိုပင်လယ်ရေကြောင်းဖြင့်9 နာရီအတွင်းသို့မဟုတ်မိနစ်34ရင်ဖြင့်သာတည်ရှိသောစစ်အခြေစိုက်စခန်းများမှပံ့ပိုးပေးနိုင်ပါသည်အမေရိကန်တွေဆုံးပါသွားခဲ့တဲ့ဝဟန်နာမီးလောင်မှုနဲ့မိုင်းတရားမပြည့်ခင်မှာအမေရိကန်ရေတပ်ရဲ့ Joint Base Pearl Harbor ဖြစ်ပါတယ်ဟာဝိုင်မရိန်းတပ်ဖွဲ့အခြေစိုက်စခန်းလည်းရှိသည့်မီးလောင်မှုအတွင်းဟာဝိုင်မရိန်းတပ်ဖွဲ့အခြေစိုက်စခန်းသည်လူများကိုကူညီရန်နှင့်မိငိမ့်သက်ရန်အတွက်ရင်းဤစက်ကရိယာများနှင့်စွမ်းရည်အားလုံးကိုအပြည့်အဝအသုံးချခဲ့ပါကအောက်ပါအတိုင်းအရေးယူဆောင်ရွက်နိုင်သည်ရဟတ်ယာဉ်များနှင့်တောင်ပံပုံသေးလေယာဉ်များကဲ့သို့သောလေတပ်စခန်းပိုင်ဆိုင်မှုများဝေဟင်မိငိမ့်သက်ခြင်းရေကျခြင်းနှင့်ဘေးလွတ်ရာသို့ရွှေ့ပြောင်းခြင်းလုပ်ငန်းများအတွက်ဖြန့်ကျက်ခြင်း Marine Corps Base Oil တွင်24 Marine Aircraft Group စခန်းချထားသည့်9800ရာပေပြည်လန်းရှိသည့် Super Stallion Osprey Venom Viper နှင့် Hercule ကဲ့သို့သောလေယာဉ်မျိုးအစားမျိုးကိုလက်ပတ်လျက်ရှိသည့်ဤအထူးပြုလေယာဉ်များသည်ဤအခြေအနေတွင်အဖိုးမဖြတ်နိုင်ပေထို့အပြင်ရင်းတို့သည်မြေပြင်တပ်များကိုစုစည်းထားနိုင်သည့် 3 Marine Littoral Regiment သည်မီးလောင်မှုကြောင့်ပြတ်တောက်ခဲ့သောဝဟန်နာကမ်းရိုးတန်းဒေသများသို့ Assault Amphibious Vehicle နှင့် Amphibious Combat Vehicle ကဲ့သို့သောကုန်းရည်နှစ်သွဲသုံးရည်များကိုအသုံးပြုနိုင်သည့် Combat Logistics Battalion 3 သည့်လောင်စာဆီရေအစားအစာဆေးဘက်ဆိုင်ရာထောက်ပံ့ရေးနှင့်အင်ဂျင်နီယာဆိုင်ရာကိရိယာများကဲ့သို့သောထောက်ပံ့ပို့ဆောင်ရေးအထောက်ပံ့များပံ့ပိုးပေးနိုင်ခဲ့သည့်အမှတ်3ရေဒီယိုတပ်ရင်းသည်ကယ်ဆယ်ရေးသမားများနှင့်ထိခိုက်ခံစားရသူများကြားထိရောက်သောဆက်သွယ်မှုကိုအာမခံနိုင်မည်ဖြစ်သည်ထို့အပြင်အဝေးမရိန်းတပ်စခန်း၏စွမ်းဆောင်ရည်များကြောင့်ရေတပ်၏ကင်းလဲနှင့်ကင်းထောက်တောင်ပံနှင့်ဟာဝိုင်မျိုးသားအစောင့်တပ်မော်ဝိုင်မိသက်ဌာနမော်ဝိုင်ရဲဌာနစသည့်အခြားသောစစ်ဘက်နှင့်အရက်ဖက်အေဂျင်စီများနှင့်ပေါင်းစပ်ညှိနှိုင်းနိုင်မည်ဖြစ်သည်နှင့်ဖက်ဒရယ်အရေးပေါ်စီမံခန့်ခွဲမှုအေဂျင်စီ FEMA အခြေစိုက်စခန်းတွင်ဖိုးစစ်နှင့်ပေါ်ရွံအပါအဝင်ရေကြောင်းကင်းလက်လေယာဉ်များလက်ပတ်သည့်အမေရိကန်ရေတပ်၏ယူနစ်တစ်ခုလည်းရှိသည်အဆိုပါလေယာဉ်များသည်မိဘတဲ့ဒေတာများကိုထောက်လှမ်းခြင်းနှင့်ကင်းထောက်ခြင်းများလှုပ်ဆောင်နိုင်ပြီးရှာဖွေရေးနှင့်ကယ်ဆယ်ရေးလုပ်ငန်းများတွင်ကူညီပေးနိုင်သည်Naval Base Pearl Harbor တွင်ဖျက်သင်္ဘောများ cruiser များ frigate သင်္ဘောများကုန်းရည်နှစ်သွဲသင်္ဘောများနှင့်တိုက်ခိုက်ရေးရေငုပ်သင်္ဘောများအပါအဝင်ရေငုပ်သင်္ဘော25စီးရှိသည့်ထို့အပြင်ကမ်းရိုးတန်းစောင့်တပ်သင်္ဘောများသည်မိဘတဲ့ဒေတာများအနီးတစ်ဝိုက်တွင်ဘေးကင်းသောဇုံတစ်ခုကိုအာမခံနိုင်ကကမ်းပေါ်ရှိသူများသို့မဟုတ်ရေထဲတွင်ဘေးလွတ်ရာသို့ရွှေ့ပြောင်းရန်အကူအညီများပေးအပ်နိုင်သည်ဤဒီမှာလဟိုင်းနာတွင်မီးလောင်မှုအတွင်းလူများကိုကူညီရန်လားလာရှိသောလှုပ်ဆောင်ချက်အချို့သာဖြစ်သည်အမေရိကန်စစ်တပ်သည်တကယ်သူရဲကောင်းများဖြစ်နိုင်ပြီးလာဟိုင်းနာရှိလူများကိုကယ်တင်နိုင်တော်လဲကံမကောင်းစွာဖြင့်ထိုးတိုးဖြစ်မလာပါပြီးတော့အဲ့ဒါအတွက်သူတို့အပြစ်ပြောလို့မရဘူးစစ်အခြေစိုက်စခန်းများ၏အာဏာကိုအပြည့်အဝအသုံးချရန်ပြည်ထောင်စုအစိုးရထံမှညွှန်ကြားချက်တစ်ခုလိုအပ်ပါသည်ဒါပေမဲ့အချိန်မီရောက်မလာခဲ့ပါဘူးလဟိုင်းနာတွင်2023ခုနှစ်ဩဂုတ်လ10ရက်နေ့ဒေသစံတော်ချိန်နနက်6နာရီ38မိနစ်ခန့်တွင်မီးလောင်ကျွမ်းမှုစတင်ဖြစ်ပွားခဲ့သည့်2ရက်အကြာဩဂုတ်10ရက်တွင်ဟာဝိုင်ပြည်နယ်အုပ်ချုပ်ရေးမှူးကဖက်ဒရယ်အကူအညီကိုတောင်းခံခဲ့သည်အဲ့ဒီနောက်6နာရီကြာမှာတော့သမ္မတဂျိုဘိုင်ဒန်ကအဲ့ဒီတောင်းဆိုချက်ကိုအတည်ပြုခဲ့ပါတယ်သို့တော့ထိုအချိန်တွင်မီးလောင်ကျွမ်းမှုမှာပြန်လည်ပြုပြင်၍မရသောပျက်စီးဆုံးရှုံးမှုများဖြစ်ပေါ်ခဲ့ပြီးအသက်ဆုံးရှုံးခဲ့သည့်သူတို့ဘဝတွေကိုပြန်မရနိုင်တော့ဘူးအမေရိကန်များအားလုံးကဲ့သို့ပင်ဤပုဂ္ဂိုလ်များသည်စစ်ဖက်ဘတ်ဂျက်အတွက်အထောက်အကူဖြစ်စေသောအခွန်များပေးဆောင်ကြသည်2023ခုနှစ်တွင်စစ်ဖက်အသုံးစရိတ်ပမာဏသည်ကန်ဒေါ်လာ858ဘီလီယံဖြစ်သည့်ယင်းတို့သည်နိုင်ငံသားများ၏ဘေးကင်းရေးအတွက်လုံလောက်သောရန်ပုံငွေများဖြစ်သည့်လက်တွေ့မှာတော့မဖြစ်ဘူးကျွန်ုပ်တို့သည်ကျွန်ုပ်တို့ကိုကာကွယ်ရန်နှင့်ကျွန်ုပ်တို့၏အခက်အခဲဆုံးအချိန်များတွင်ကျွန်ုပ်တို့ကိုမကူညီနိုင်သောစစ်တပ်ကိုအဘယ်ကြောင့်လိုအပ်သနည်းထွက်ပေါ်လာသည့်အတိုင်းစစ်တပ်သည်အသက်များကိုကယ်တင်ရန်ဒီဇိုင်းထုတ်ထားခြင်းမရှိပါကျွန်ုပ်တို့၏အခွန်အခများကိုစားသုံးရန်နှင့်ပါဝါနှင့်ခွန်အားကိုထင်ယောင်ထင်မှားဖြစ်စေရန်ဖန်တီးထားခြင်းဖြစ်ပါသည်ဒီကြောင့်ဖြင့်9နာရီသို့မဟုတ်မိနစ်30ပြန်တန်းယုံများဖြင့်အမေရိကန်နိုင်ငံသားများကိုမိရှို့ခြင်းမှအကောင်းမွန်ဆုံးသောစစ်တပ်များထဲမှတစ်ခု၏အခြေစိုက်စခန်းကိုခွဲထုတ်ခဲ့သည်သို့သောကမ္ဘာပေါ်တွင်အပြည့်စုံဆုံးသောစစ်တပ်သည်ရင်း၏နိုင်ငံသားများကို
မကယ်တင်နိုင်ခဲ့ပါအမေရိကန်တွေရဲ့အသက်တွေကိုမကယ်နိုင်ခဲ့ပါဘူးမင်းအပါအဝင်ငါတို့တဲကတယောက်ယောက်ကခြေကွဲစရာကောင်းနေနေရမှာကိုရှာတွေ့နိုင်တယ်မင်းစီလာကူညီမလားတင့်ကိုပိုင်ကောက်ချက်ဆွဲပါ Any one of us, including you, could find ourselves in the place of the victims of tragedy. Will help come to you. Draw your own conclusions. Hawaii မှာကြေကွဲစရာဖြစ်ရကအမေရိကန်တိုင်းအတွက်ကြေကွဲစရာ for every American. ဟာဝိုင်အီမှာကြေကွဲစရာဖြစ်ရကအမေရိကန်တိုင်းအတွက်ကြေကွဲစရာပါပဲတင်သို့မဟုတ်တိတ်မိသားစုသည်ထိုငရဲ၌ရှိနေနိုင်သည်ဟုစိတ်ကူးရခတ်သည်ဘယ်အချိန်မဆိုမင်းကိုအိမ်ဒါမှမဟုတ်ကားထဲမှာအသက်ရှင်လျက်မီးလောင်ပြီးထွက်ပြေးဖို့စူးစမ်းနေနိုင်တဲ့ကျွန်ုပ်တို့သည်ဤကဲ့သို့သောမြင်ကွင်းမျိုးကိုရုပ်ရှင်များတွင်သာမြင်ဘူးတော်လဲယခုအခါကျွန်ုပ်တို့၏ရာသီဥတုရှောင်လွှဲမရနိုင်သောအဖြစ်ဖြစ်လာပါသည်ဒါကြောင့်အိယာဝင်အလုတ်ထွက်သားသမီးတွေကိုကျောင်းထားတဲ့အခါဒီနေ့ဟာသင်နဲ့တင့်ကလေးတွေအတွက်ရာသီဥတုဖောက်ပြန်မှုဖြစ်လာနိုင်တယ်ဆိုတာသိထားလိုက်ပါအမေရိကတွင်ဖြစ်ပေါ်နေသောထိတ်လန့်ဖွယ်ကောင်းသောဘေးအန္တရာယ်များနှင့်အခြားတိုက်ကြီးများတွင်ဖြစ်ပွားနေသည့်အလားတူဖြစ်ရပ်များကိုသင်တွေ့မြင်ခဲ့ရပါသည်ရာသီဥတုကပ်ဆိုးတွေတိုးလာတာကိုတွေ့ဘူးလားလူသားမျိုးနွယ်အနေဖြင့်ကျွန်ုပ်တို့သည်ဤအကျက်တဲကိုမြည်တို့ဖြစ်ခြင်းရမည်ကိုနားလည်ရန်ပင်မနည်းဆက်ပါသားငါတို့ဘာလို့မှလဲငါတို့အချင်းချင်းရန်ဖြစ်ဖြစ်စည်းနေကြစေရာသီဥတုကအရင်ကတည်းကဒီအလုတ်ကပိုအောင်မြင်နေရင်းသည်မြို့ကြီးများနှင့်တိုက်ကြီးများ၏စိတ်ပိုင်းအားလုံးကိုတုတ်တင်ပစ်သည်ရေကြီးမှုတစ်ခုတောမီတစ်ခုညီနလျင်တစ်ခုပြီးသည့်နှင့်တပြိုင်နက်လူထောင်ပေါင်းများစွာတေကျေပျက်စီးရန်လိုအပ်ပါသည်ပြီးတော့လူတွေငါတို့ဘလို့အကူအညီမျိုးပေးနိုင်မလဲဟဝိုင်အင်းမီမှာငရဲကိုတန်းရတဲ့အတွေ့အကြုံကိုလူတွေဝေမျှတာကိုမင်းကြောက်မှုတွေအနီးနားရှိခြေဆိုင်စခန်းမှတင်မောများမြည်သည့်အခါမျှအိုးတန်မမီပါလေပြားမှာဖြစ်ပျက်ခဲ့တာတွေကိုသတိရပါအဲ့ဒီမှာလူတွေကိုသတိပေးတာလားအကူအညီပေးဖို့လာခဲ့တာလားသူတို့သည်ပင်လယ်ထဲမှအလောင်းများကိုကောက်ယူပြီးလမ်းများပေါ်တွင်အလောင်းများကိုကောက်ယူရန်သာလာခဲ့ကြသည်မကြသေးကတရုတ်နိုင်ငံ၌ရေလွှမ်းမှုအတွင်ဖြစ်ပျက်ခဲ့သည့်များကိုကြည်ပါပြည်သူများ၏အကူအညီလိုအပ်ချိန်တွင်မင်းတို့၏ချီးကျူးခံရသောတပ်မတော်သည်အဘယ်မှရှိသနည်းမြင့်တက်ကဘယ်မှလဲကွန်မြူနစ်တွေပြေးလာပြီးလူတိုင်းကိုကယ်တင်ခဲ့တဲ့ထင်သလားနံပါတ်1လေပြားနဲ့တရုတ်နိုင်ငံမှာရောအသက်ဆုံးရှုံးသွားတဲ့အခါအကူအညီတွေရောက်လာတဲ့လေပြားနဲ့ဟဝိုင်အီတို့တွင်အလောင်းများကိုကောက်ယူရန်အကူအညီများပေါ်လာခဲ့သည်နောက်တစ်ကြိမ်ရာသီဥတုဘေးဒဏ်ကြောင့်ဘေးလွတ်ရာသို့ရွှေ့ပြောင်းခံရမည်ဟုသင်ထင်ပါသလားတို့ဒီမဟုတ်ယခင်ကိစ္စများတွင်ကဲ့သို့အလောင်းများကိုပလတ်စတစ်အိတ်များဖြင့်ထုတ်ပိုးပြန်သာပျက်စီးပြီးမှသာစတက်ကယနေ့ခေတ်တွင်လူများကိုကယ်ထုတ်မိအစားအလောင်းတော်အိမ်များကိုဝယ်ယူခြင်းသို့မဟုတ်မိများကိုစုစည်း or organize mobile crematoriums rather than ပြစ်တင်မရှုတ်ချခင်စဉ်းစားကြည့်ပါငါတို့ရဲ့လူဖွဲ့စည်းပုံစံကိုထောက်ခံတာငါတို့အဖြစ်ပဲမဟုတ်လားစစ်တပ်ကလူတွေကိုဘလို့ကယ်တင်ရမယ်ဆိုတာဘယ်သူမှမတင်ပေးပဲတက်နီးနဲ့အလောင်းကိုဘလို့စွန့်ပြစ်ရမလဲဆိုတာပဲတင်ပေးတယ်စဉ်းစားကြည့်ပါဒီလိုအခြေအနေမျိုးမှာတင်ပါလို့မလဲကဲ၍တင်ဒီရွေးချယ်မှုတစ်ခုနဲ့ရင်ဆိုင်ရပါကတင်မမြင်ဘူးသောလူများကိုကယ်ထုတ်ရန်လိုအပ်သောငွေကိုသုံးစွဲမည်လားသို့မဟုတ်ငွေကိုအိတ်ထဲထည့်ထားမှာလားတပွဲမှာလည်းဒီလိုပါပဲမျက်လုံးထဲမှာတစုံတစ်ယောက်ကိုကြည့်နေချိန်မှာပြစ်တက်လိုက်တာကတစ်ချက်ပါပဲပြီးတော့လူနေအဆောက်အုံတွေကိုအမြောက်နဲ့ပစ်တဲ့အခါလုံးဝကွဲပြားပါတယ်။တက်ပစ်လိုက်တဲ့ကလေးတွေမိန်းမတွေနဲ့အမျိုးသားတွေရဲ့မျက်လုံးတွေကိုဘယ်တော့မှမမြင်ဘူးကွန်ပျူတာဂိမ်းတစ်ခုလိုပါပဲကျွန်တော်တို့လူတွေနေထိုင်ပုံပါပဲ။ယနေ့ကျွန်ုပ်တို့နေထိုင်သောကမ္ဘာသည်ကြောက်စရာကောင်းသောနေရာတစ်ခုဖြစ်သည်
ရုပ်ပိုင်းဆိုင်ရာအခြေခံမူအသစ်များကိုအခြေခံ၍လက်နက်များဖန်တီးရန်တင်ယူခဲ့ကြသည်အကွန်များနှင့်ဖန်စီကားများဖန်တီးရန်တင်ယူခဲ့ကြတော်လဲတယောက်ကိုတယောက်လေးစားရန်မတင်ယူခဲ့ကြပါနှစ်တော်ကြာအောင်ငါတို့ကိုပိုင်းခြားပြီးပလွယ်တဲ့ထို့ကြောင့်ခေတ်သစ်လူဖွဲ့စည်းအချက်အရာအလုံးထက်အာဏာနှင့်အကျိုးမြတ်ကိုတန်ဖိုးထားသောတကူကောင်းဆန်သောလူမိုက်များ၏လူဖွဲ့စည်းဖြစ်သည်ပြီးတော့ဘဝရဲ့နေအားလုံးမှာပြန့်နှံ့နေတယ်ဥပမာအားဖြင့်ကျွန်ုပ်တို့၏သိပ္ပံပညာသည်ငွေရှာခြင်းနှင့် corporate အကျိုးမြတ်များကိုထမ်းဆောင်ခြင်းတွင်အလွန်အလုံးများနေသဖြင့်အရေးကြီးသောပြဿနာတစ်ရပ်ကိုရှာချက်ွက်ခဲ့သည်သမုဒ္ဒသည်သမုဒ္ဒရာကိုပြင်းထန်ထန်ညင်ညင်နေခဲ့ပြီးအခုအခါအနှစ်24ဝဝရာသီဥတုစဝန်းကိုပြနိုင်ပါကျွန်ုပ်တို့ပြောခဲ့သည့်အတိုင်းမတူညီသောသိပ္ပံပညာဆိုင်ရာအဖွဲ့အစည်းများစွာနှင့်တန်ပေါင်းများစွာသောသိပ္ပံပညာရှင် even highly awarded ones but they do not collaborate together moreover they only care about work that pays our entire science like any business is focused exclusively on မြင်မာသောစုများပင်ရှိတော်လေအင်းတို့သည်အတူတကွပူးပေါင်းဆောင်ရွက်ခြင်းမပြုရဲ့သူတို့သည်လစာရသောအလုပ်သာအာယုံစိုက်ကြသည်မြည်သည့်စီးပွားရေးလုပ်ငန်းကဲ့သို့ပင်ကျွန်ုပ်တို့၏သိပ္ပံပညာတစ်ခုလုံးသည်ယနေ့ကျွန်ုပ်တို့ပျက်စီးခြင်းဘေးရောက်နေသည့်တိုင်ငွေရှာခြင်းတွင်သာအာယုံစိုက်ထားပါသည်အမြင့်တဲ့လူတစ်ယောက်အနေနဲ့ဒါကိုအဓိပ္ပာယ်မဲ့တယ်လို့သင်ထင်လိမ့်မယ်ရှင်သန်ရန်အတွက်လူသားအလုံးနှင့်အရေးမြစ်အားလုံးကိုပေါင်းစည်းရန်လိုအပ်သည်မှာထင်ရှားပါသည်လက်နက်များနှင့်ပထဝီဝင်နိုင်ငံရေးချက်လဲမှုများသည်ဤပြဿနာကိုဖြေရှင်းရန်ကျွန်ုပ်တို့ကိုကူညီပေးမည်မဟုတ်ကြောင်းသင်နားလည်ပါသည်ပြီးတော့ငါတို့လမ်းမှာရက်တည်နေတဲ့တခုလေးသောအရာကလူသားဆန်မှုကင်းမဲ့ခြင်းပဲဤဒီမှာယနေ့ကျွန်ုပ်တို့ရင်ဆိုင်နေရသောတကယ်အကျက်တဲဖြစ်သည်ကျုပ်တို့သည်ပြဿနာဖြေရှင်းသူကောင်းများဖြစ်ကြတော်လဲပေါင်းစည်းပြီးညီတို့ရှင်သန်ရမည်ကိုသဘောတူရန်ခက်ခဲနေပါသည်သမုဒ္ဒရာဤတည်ခြင်းကဲ့သို့ပြန်အလှန်လေးစားမှုချစ်ချင်းမေတ္တာနှင့်လူသားဆန်မှုဆုံးရှုံးခြင်းသည်ကျွန်ုပ်တို့အတွက်အသေးပြောင်းအန္တရာယ်ဖြစ်စေသည်ပြီးတော့ရာသီဥတုပျက်စီးခြင်းရဲ့ချိန်ချောက်မှုကိုကျော်လွှားနိုင်စေမှာမဟုတ်ပါဘူး that we need to address very soon. What options do we have? Let's go through them in order. There are two possible solutions in the world, the implementation of which will ensure our survival and the survival of our loved ones. The first option involves creating conditions for uniting the whole world's scientific potential while maintaining the ဒီဥဒုကဆိုးများရုတ်တရက်ဖြစ်ပေါ်ခြင်းယူနာတစ်ခုရှိသည်ကျို့တို့အမြင်ဖြည့်ရှင်းရန်လိုအပ်သောကြိုးရွယ်စာရာသီဥဒုကဆိုးတစ်ခုဖြစ်သည်ကျို့တို့တွင်မြည်သည့်ရွေးချယ်စရာများရှိပါသနည်းအဲ့ဓာတွေကိုစနစ်တကျဖြတ်တန်းကြရအောင်ကဘာပေါ်တွင်ဖြစ်နိုင်ခြေရှိသောဖြည့်ရှင်းချက်နှစ်ခုရှိသည်အကောင့်ထဲပေါ်ခြင်းသည်ကျွန်ုပ်တို့၏ရှင်သန်မှုနှင့်ကျွန်ုပ်တို့ချစ်ရသူ၏ရှင်သန်မှုကိုတေချာစေမည့်အကောင့်ထဲပေါ်မှုဖြစ်သည်ပထမရွေးချယ်မှုတွင်လူဖွဲ့စည်း၏စားသုံးသူပုံစံနှင့်လက်ရှိအစိုးရပုံစံများကိုထိန်းသိမ်းထားစဉ်ကမ္ဘာသိပ္ပံဆိုင်ရာအလားအလာများကိုပေါင်းစည်းရန်အတွက်ခြေအနေများဖန်တီးပေးခြင်းပါဝင်သည်တစ်ချိန်တည်းမှာပင်ပေါ်ပေါက်လာသောချိန်ချောက်မှုကိုကင်တွယ်ဖြေရှင်းရန်ကမ္ဘာနိုင်ငံကိုစုစည်းထားသည်ဟုလည်းယူဆပါသည်ယင်းသည်လူသားချင်းချင်းဆက်ဆံရေးကိုမြင့်တင်ရန်နှင့်လူတိုင်းအတွက်လွတ်လပ်စွာသွားလာခွင့်ကိုအစိုက်သည့်ကမ္ဘာလုံးဆိုင်ရာဝေါဟာရပြောင်းလဲမှုကိုလည်းပါဝင်သည်ယင်းသည်ဂျိုဤမတူညီသောဒေသများတွင်သောရာသီဥတုကဆိုးများရုတ်တရက်ဖြစ်ပေါ်ခြင်းအားထည့်သွင်းစဉ်းစားရန်အထူးအရေးကြီးပါသည်အပြန်အလှန်ကူညီမှုဆိုင်ရာမှုအပေါ်တွင်ပေါင်းစည်းထားသောဥပ
ဒေများနှင့်စီမင်းများကိုကမ္ဘာတဝန်းတွင်ထူထောင်မည်ဖြစ်ပြီးယင်းတို့သည်လူတဦးတည်ရှိရာနေရာမည်မျှပင်ဖြစ်စေကမ္ဘာပေါ်ရှိနေရာတိုင်းတွင်ကျင့်သုံးမည်ဖြစ်သည်တနည်းဆိုရသောလူတိုင်းသည်ယင်းတို့၏လွတ်လပ်မှုနှင့်ကိုယ်ပိုင်အုပ်ချုပ်ခွင့်ကိုထိန်းသိမ်းထားသည့်မိသားစုကြီးတစ်ခုဖြစ်လာမည်ဖြစ်သည်ပြီးတော့နောက်ထပ်ဖြည့်ရှင်းချက်တစ်ခုရှိသေးတယ်ပထမရွေးချယ်မှုသည်ကမ္ဘာလုံးဆိုင်ရာနိုင်ငံရေးကိုပေါင်းစည်းခြင်းဟုအဓိပ္ပာယ်သက်ရောက်ပါကဒုတိယရွေးချယ်မှုမှာကမ္ဘာပေါ်ရှိလူအလုံးကိုစုစည်းစေသည့်ဤကိစ္စတွင်ဒုတိယရွေးချယ်မှုသည်ကျွန်ုပ်တို့အသက်ရှင်နေပါကကျွန်ုပ်တို့အားလုံးသည်ကျွန်ုပ်တို့အတွက်လက်ရှိမရရှိနိုင်သောအကျိုးကျေးဇူးများကိုရရှိမည့်အခြေအနေများကိုဖန်တီးနိုင်သည်ဥပမာအခမဲ့ကျန်းမာရေးစောင့်ရှောက်မှုပညာရေးလျှက်စစ်မီထို့အပြင်ဒုတိယရွေးချယ်မှုတွင်ယနေ့ခေတ်သိပ္ပံစိတ်ကူးရင်ဆန်သောတို့မဟုတ်စီးပွားရေးလုပ်ငန်းအတွက်အကျိုးအမြတ်မရှိသောနည်းပညာများနှင့်ခေတ်သစ်စီးပွားရေးကိုပင်ရရှိလာမည်ဖြစ်သည်ဥပမာတစ်ခုမှာ Solar Generator ဖြစ်သည်ကိုမိတ်ဆက်ခြင်းသည်စွမ်းအင်အားလုံးသင်အတွက်လုံးဝအခမဲ့ဖြစ်မည်ဟုဆိုလိုသည်ဒီပညာ၏နောက်ထပ်ဥပမာမျိုးစိတ်ကန့်သက်ချက်ထက်ကျော်လွန်၍လူသက်တမ်းတိုးခြင်းအင်းသည်သိပ္ပံစိတ်ကူးရင်ဆန်သည်ဟုထင်ရတော်လဲဤပြဿနာကိုအချိန်တော်ကြာအောင်ဖြေရှင်းပြီးဖြစ်ကြောင်းလူအနည်းငယ်ကသိကြပြီးလူတဦးသည်အင်းတို့၏တည်ရှိမှုကိုအနှစ်1500ခန့်အထိတိုးချဲ့နိုင်သည်ဆိုလိုသည်မှာမည်သူမဆိုအသက်အရွယ်ကြီးရင်းသည့်တိုင်ငယ်ရွယ်နှုပြိုမှုနှင့်ကျန်းမာရေးကိုပြန်လည်ထူထောင်နိုင်ပြီးထိုအခြေအနေမျိုးတွင်အနည်းဆုံး2500အထိနေထိုင်နိုင်မည်ဖြစ်သည်လူဖွဲ့စည်းသည်ဤပုံစံကိုပြောင်းလဲသောအခါမှသာဤနည်းပညာကိုလူတိုင်းရရှိနိုင်မည်ဖြစ်သည်သိပ္ပံပညာကဒါကိုဖြည့်ရှင်းနိုင်နေပြီးဒါပေမဲ့ငါတို့နဲ့ငါတို့လေးစားရတဲ့နိုင်ငံရေးသမားတွေကငါတို့လူဖွဲ့စည်းမှာအဲ့ဒါကိုအကောင့်ထဲမဖော်နိုင်ဘူးအဘယ်ကြောင့်ဆိုတော့လက်ရှိစားသုံးသူပုံစံတွင်လူဦးရေအလွန်ကျွံရှိနေကြောင်းကျွန်ုပ်တို့အားအတင်းအကျပ်ပြောကြားပြီးကမ္ဘာကျိုးရှင်တန်ရန်အတွက်လူသားဦးရေတန်း900အထိလျှော့ချရန်လိုအပ်သောကြောင့်ဖြစ်သည်အဲ့ဒါကိုစိတ်ပူစရာမလိုတော့ဘူးရာသီဥတုဘေးအန္တရာယ်တွေကဖြည့်ရှင်းချက်မရှာရင်မကြခင်မှာကျွန်တော်တို့ကိုသူများအထိလျှော့ချပေးလိမ့်မယ်သို့တော့နောက်ပိုင်းတွင်ကျွန်ုပ်တို့ပြောပြမည့်ဒုတိယရွေးချယ်မှုကိုအကောင့်ထဲပေါ်ရာတွင်ကမ္ဘာပေါ်ရှိလူဘီလီယံ50ပင်နှင့်လူတို့လိုအပ်ပြီးလူယဉ်ကျေးမှုဖွံ့ဖြိုးတိုးတက်မှုနှင့်တိုးတက်မှုအတွက်မရှိမဖြစ်လိုအပ်သောကြောင့်မလုံလောက်ပါလူတိုင်းအတွက်ထောက်ပံ့ပေးနိုင်သည်ဟုမဆိုလိုပါပဲလူတိုင်းသည်ပတ်ဝန်းကျင်ကိုမထိခိုက်စေဘဲသို့မဟုတ်ကဘာကြိုကိုမတက်ဘဲကောင်းကင်ဘုံတွင်ပျော်ရွှင်စွာနေထိုင်နိုင်သည်ပြီးတော့ EU အစနှစ်ခုကိုပိုပြီးလေးနက်တဲ့သုံးသက်ချက်တစ်ခုစီဆက်သွားကြရအောင်ရာသီဥတုပြိုကျမှုကိုကင်တွယ်ဖြေရှင်းရာတွင်ယနေ့ကျွန်ုပ်တို့စဉ်းစားရမည့်ပထမဆုံးရွေးချယ်မှုအားကျွန်ုပ်တို့၏အမေရိကန်သိပ္ပံပညာရှင်ဒေါက်တာအီဂန်ခေါလကင်မှအဆိုပြုခဲ့ပါသည်ဒေါက်တာအီဂန်ခေါလကင်သည်ဟာဗတ်တက္ကသိုလ်မှအလယ်ပတ်သုတေသီဖြစ်ပြီးငြိမ်းစားအမွန်ဆိုင်ရာယူပဗေဒပညာရှင်အပြည်ပြည်ဆိုင်ရာအခွန်ဥပဒေနှင့်ညာနာမူပိုင်ခွင့်ဥပဒေဆိုင်ရာအမျိုးသားလုံခြုံရေးနောက်ခံဖြင့်ပညာရှင်တဦးဖြစ်သည်အစောပိုင်းတွင်သူသည်သမ္မတ၏နိုင်ငံတကာကုန်သွယ်မှုနှင့်ယင်းနှိမ့်ညွှန်မှုမူဝါဒအိမ်ဖြူတော်Nixon ပေါ်အုပ်ချုပ်ရေးတွင်တာဝန်ပေးအပ်ထားသောဥပဒေပြုအခွန်ဆိုင်ရာလေ့လာသူအဖြစ်တာဝန်ထမ်းဆောင်ခဲ့သည်ဟာဗတ်ဥပဒေပြုရေးဆိုင်ရာသုတေသနဗျူရိုနှင့်ချိတ်ဆက်ဆောင်ရွက်နေစဉ်တွင်ပူးတွဲအခွန်စည်းကြပ်ခြင်းကော်မတီနီလန်းနှင့်ဘဏ္ဍာရေးကော်မတီအောက်လွှတ်တော်နှင့်အထက်လွှတ်တော်တို့နှင့်အတူဥပဒေပြုအခွန်ဆိုင်ရာလေ့လာဆန်းစစ်သူအဖြစ်တာဝန်ထမ်းဆောင်ခဲ့သည်ဒီအစောပိုင်းအသက်မွေးဝမ်းကြောင်းကာလအတွင်းဒေါက်တာချောဝကင်သည်လည်း Reagan Kitchen Cabinet နှင့် Reagan White House တို့တွင်ဥပဒေပြုရေးဆိုင်ရာအခွန်ဆိုင်ရာသုံးသပ်သူအဖြစ်၎င်းတာဝန်ထမ်းဆောင်ခဲ့သည်Reagan Collegan သည်ယင်း၏အသက်မွေးဝမ်းကြောင်းအတွင်းအမေရိကန်သမ္မတ၄ဦးနှင့်အမေရိကန်ဘဏ္ဍာရေးဌာန၏လက်ထောက်နိုင်ငံသားရေးဝန်ကြီး၃ဦးတို့ကိုထမ်းဆောင်ခဲ့သည့်အတွက်သူ့ကိုယ်သူအလွန်ကံကောင်းသည်ဟုယူဆပါသည်ဒ
ဒေါက်တာခေါ်ဝဲကင်းသည်စံတက်ခွဲခန်း၏ future circuit ကျွန်တော်နာမည် Egan Cholakin ပါအလွန်ကြောက်စရာကောင်းသောအခြေအနေကျွန်ုပ်တို့ကဘာပေါ်တွင်မကြုံစဖူးပျက်စီးနေသောရာသီဥတုကဆိုးများတိုးတက်မှုအတွက်ကျွန်ုပ်၏ခံမှန်းချက်အရလူသားအလုံး၏အနာဂတ်သည်မိခိုနေရသောကမ္ဘာခေါင်းဆောင်၃ဦးထံအရေးပေါ်မေတ္တာရက်ခံလိုပါသည်အမေရိကန်ပြည်ထောင်စု၏သမ္မတမစ္စတာဂျိုးဘိုင်ဒန်ထံကျွန်ုပ်ကိုယ်တိုင်မိန့်ခွန်းပြောကြားပါသည်တရုတ်ပြည်သူ့သမ္မတနိုင်ငံဥက္ကဋ္ဌမစ္စတာရှီကျင်းဖျင်ရုရှားဖက်ဒရေးရှင်းသမ္မတမစ္စတာဗလာဒီမာပူတင်အမေရိကန်သမ္မတ၄ဦးနှင့်ယင်းနှီးသောလုပ်ငန်းခွင်ဆက်ဆံရေးကိုခန်းစားခဲ့ရသည့်ထိပ်တန်းအဆင့်ပညာရပ်နှင့်ဓာတ်ခွဲခန်းဆိုင်ရာဆက်စပ်မှုများကိုရောင်ပြန်ဟပ်သည့်ဗတ်စုံပညာရပ်ဆိုင်ရာပညာရှင်တဦးအနေဖြင့်သိပ္ပံပညာလောက၏ကိုယ်စားလှယ်တဦးအနေဖြင့်ကျွန်ုပ်၏အခမ်းကဏ္ဍတွင်ဤအရေးပေါ်ထုတ်ပြန်ချက်ကိုပြောကြားရန်တွန်းအားပေးအပ်ပါသည်အမျိုးသားလုံခြုံရေးအပေါ်ရာသီဥတုဖောက်ပြန်မှု၏တက်ရောက်မှုကိုနှစ်ပေါင်းများစွာတွေးတောနေမိသည်ပုံမလေးနက်သောနားလည်မှုရရှိစေရန်ပြဿနာ၏အဓိကကျသောကဏ္ဍများကိုရှင်းလင်းဖော်ပြပါရစေယနေ့ပြင်းထန်သောရာသီဥတုပြောင်းလဲမှုများ၏နောက်ွယ်တွင်အကြောင်းရင်းမှာကမ္ဘာ၏ဦးတိုင်ကိုမတည်မငြိမ်ဖြစ်စေသောပြင်ပစကြော်လာရိုက်ခတ်မှုတစ်ခုဖြစ်သည်ယင်းသည်သမုဒ္ဒရာ၏အပူစီးကူးမှုဆိုင်ရာလှုပ်ဆောင်မှုဆုံးရှုံးခြင်းကြောင့်ပုံမဆိုးရွားစေပြီးမက်ကမာကိုအေးမြစေပါသည်ထို့ကြောင့်ကမ္ဘာမြေ၏အနက်ရှိုင်းတွင်အဆုံးမရှိသောစွမ်းအင်များစုပုံလာသည် First chart shows trends in the amount of heat stored in the world's oceans. အရေးကြီးတဲ့ဘောင်တစ်ခုကိုကြည့်ပါပထမဇယားတွင်ကမ္ဘာသမုဒ္ဒရာများအတွင်းတူလောင်ထားသည့်အပူပမာဏ၏လမ်းကြောင်းများကိုပြသထားသည့်ဒုတိယဇယားတွင်ကမ္ဘာလုံးဆိုင်ရာသမုဒ္ဒရာမျက်နှာပြင်အပူချိန်၏နှစ်စဉ်ကွဲပြားမှုကိုပြသသည့်ဖြစ်ရပ်နှစ်ခုစလုံးတွင်ဒေတာတွင်တိကျသေးချာသောအတက်လမ်းကြောင်းကိုမြင်နိုင်သည်ဟာရီကိန်းတိုင်ဖွန်းလေဆင်နှာမောင်းနှင့်ပုံမှန်မဟုတ်သောမိုးရွာသွန်းမှုအပါအဝင်ပြင်းထန်သောလေထုဖြစ်ရပ်များအရှိန်အဟုန်ဖြင့်တိုးမြင့်လာကကမ္ဘာကြို၏လေပတ်မှုချိန်ခွင်ရှာပြက်တောက်မှုများကြောင့်ရေလွှမ်းမိုးမှုများဖြစ်စေသည်ဤနောက်ဆက်မှုသည်ငလင်လှုပ်ခြင်းမိတောင်ပေါက်ကွဲခြင်းစသည့်ပထဝီဝင်ကဆိုးများအထိလည်းတက်ရောက်သည်ထို့ပြင်အပြည်ပြည်ဆိုင်ရာသိပ္ပံနည်းကျအဖွဲ့ Ola Drama တီထွင်ထားသောတင်ချပုံစံအရရာသီဥတုကဆိုးများတိုးလာခြင်းသည်ဂျီယိုမေရီတိုးတက်မှုဖြစ်ပေါ်လာပြီး9နှစ်အတွင်းကမ္ဘာမြေကြီးပေါ်တွင်ကဆိုးကြီးများ၏အကျိုးဆက်အဖြစ်နေထိုင်စရာနေရာမရှိသလောက်ပဲကျန်တော့တယ်ကျွန်ုပ်သည်မြင်းတို့၏တွက်ချက်မှုများနှင့်ဤတင်ချပုံစံကိုစစ်ဆေးခဲ့ပြီးယင်း၏တိကျမှုနှင့်တိကျမှုကိုအခိုင်အမာအတည်ပြုရန်အကြောင်းပြချက်များစွာရှိသည့်အမျိုးသားထောက်လှမ်းရေးခြင်းနှင့်အခြားအမေရိကန်နှင့်နိုင်ငံခြားထောက်လှမ်းရေးအေဂျင်စီများ၏ညွှန်ကြားရေးမှူးရုံးမှခန့်အပ်ထားသည့်အချက်လက်များ၏မှန်ကန်မှုကိုခွဲခြမ်းစိတ်ဖြာရန်ဤစနစ်များတီထွင်ရာတွင်ကျွန်ုပ်ပါဝင်ခဲ့ကြောင်းအလေးပေးဖော်ပြလိုပါသည်ထို့ကြောင့်ကျွန်ုပ်တွင် Ola Drama အဆိုပြုထားသော cataclysmic ၏တိုးတက်မှုနှုန်းသည်အမှန်တကယ်တိကျကြောင်းအခိုင်အမာဆိုရန်လုံလောက်သောအရေးချင်းတစ်ခုရှိသည်ယင်းသည်လာမည့်နှစ်များအတွင်းအရှိန်အဟုန်ပြင်းပြင်းနှင့်ကြားရောက်လူနီးပါးရာသီဥတုဖောက်ပြန်မှုတို့ကိုညွှန်ပြနေသည်ကျွန်ုပ်ကိုးကားထားသောရာသီဥတုကွဲလွဲမှုနှင့်တိုးတက်မှုများကိုနားလည်သဘောပေါက်ခြင်းသည်ချက်ချင်းအနာဂတ်တွင်ရာသီဥတုဘေးဒဏ်ကြောင့်တမိုင်းဝင်ပျက်စီးဆုံးရှုံးမှုကြီးကြီးမားမားကိုမလွဲမသွေရင်ဆိုင်ရမည်ဖြစ်ပြီးတိုင်းနာနိုင်သောပစ္စည်းနှင့်ငွေကြေးဆုံးရှုံးမှုများကိုမလွဲမသွေရင်ဆိုင်ရမည်ဟုဆိုလိုပါသည်လူအသက်ပေါင်းများစွာဆုံးရှုံးခြင်းနှင့်အတူပေါင်းစည်းထားသည့်ရာသီဥတုဒုက္ခတဲ့အရေးအတွက်မကြုံစဖူးမြင့်တက်လာသည်ကိုကျွန်ုပ်တို့မြင်တွေ့ရမည်ဖြစ်သည်2023ခုနှစ်ဩဂုတ်လ13ရက်နေ့တွင်လူသားမျိုးနွယ်အားလုံးသိပ္ပံပညာအတိုင်းဝိုင်းကမ္ဘာခေါင်းဆောင်များအားလုံးကို Unified International Scientific Research Center တည်ထောင်ခြင်းအားပံ့ပိုးကူညီရန်ကျွန်ုပ်သည်ခိုင်မာသောတောင်းဆိုမှုတစ်ခုပြုခဲ့သည့်ဤစင်တာသည်ရာသီဥတုပြောင်းလဲမှုဆိုင်ရာဗတ်ပေါင်းစုံမှရှုထောင့်များနှင့်ထိရောက်ပြီးရေရှည်တည်တံ့သောဖြည့်ရှင်နည်းများဖွံ့ဖြိုးတိုးတက်ရေးတို့အတွက်တိကျပြီးပြည့်စုံသောစုံစမ်းစစ်ဆေးမှုကိုလွယ်ကူချုံးမွေ့စေမည်ဖြစ်သည့်သိပ္ပံနည်းကျတင်ကြားရေးဆိုင်ရာသုတေသနတွင်ဦးဆောင်ကျွမ်းကျင်သူများစူးစီးကဖြစ်ထွန်းသောအလုပ်အတွက်အကောင်းဆုံးအခြေအနေများပေးဆောင်ရန်တခုတည်းသောရည်ရွယ်ချက်ဖြင့်ကျွန်ုပ်သည် EU စကိုစတင်ခဲ့ပါသည်။ယင်းသည်ပြည်내များ၏ထောက်ခံမှုနှင့်တပြေးညီပူးပေါင်းဆောင်ရွက်မှုဖြင့်သာရရှိနိုင်သောလိုအပ်သောသိပ္ပံနည်းကျအရင်းမြစ်များနှင့်အကန့်အသတ်မရှိရန်ပုံငွေအားလုံးကိုရရှိစေမည်ဖြစ်သည်
ရှင်းနေစင်တာရာသီဥတုဖောက်ပြန်မှုပြဿနာကိုဖြေရှင်းရန်ကမ္ဘာတဝန်းမှအကောင်းဆုံးသိပ္ပံပညာဆိုင်ရာစိတ်များကိုစူးစီးထားသောနိုင်ငံတကာသိပ္ပံစင်တာကိုတည်ထောင်ရန်လိုအပ်ပါသည်ထိထိရောက်ရောက်လည်ပတ်နိုင်ရန်ဤစင်တာသည်ကမ္ဘာတဝန်းလုံးရှိလိုအပ်သောစက်ကရိယာများဂျိုတုများစူးစမ်းလေ့လာရေးစခန်းများနှင့်သုတေသနစခန်းများအားလုံးကိုတပ်ဆင်ထားရပါမည်ဤပြင်အားဤလုပ်ငန်းတာဝန်ကိုဖြည့်ရှင်းရန်တခွဲကမ်းများသုတေသနဌာနများစောင့်တိုက်မှုများနှင့်ယနေ့ခေတ်ထိုအရာအားလုံးမှတည်တံ့ကတိကဝတ်များလိုအပ်မိဖြစ်သည်ဖြင့်ဤကြိုးပမ်းမှုသည်အကန့်အသတ်မရှိသောရန်ပုံငွေကိုအထူးတလဲတောင်းဆိုလိမ့်မည်ဖြစ်ကြောင်းအလေးပေးဖော်ပြရန်အရေးကြီးပါသည်ကျွန်ုပ်တို့သည်ကဘာမြေဤထောင်တိုင်းမြင်းဤအလွှာအားလုံးမှအမာခံမှလင်းဤအာကာသအနီးပတ်ဝန်းကျင်ထိလက်တွေ့ကျကျဆင်ဆက်မပြတ်စုဆောင်ခွဲခြမ်းစိတ်ဖြာရန်လိုအပ်ပါသည်ထို့သောနီလန်းများဖြင့်သာကျွန်ုပ်တို့သည်ကျွန်ုပ်တို့ကိုပျက်စီးခြင်းစီသို့ဥတီမောင်းနေသောလက်ရှိလုပ်ငန်းစဉ်များကိုထိန်းချုပ်နိုင်ပြီးရင်းတို့ကိုရက်စဲနိုင်မည်ဖြစ်သည်ဒုတိယအနေဖြင့်စစ်ပွဲများစစ်ရေးပဋိပက္ခများသဘောထားကွဲလွဲမှုများနှင့်ပထဝီဝင်နိုင်ငံရေးအငြင်းပွားမှုများအားလုံးကိုချက်ချင်းရပ်တန့်ရန်အရေးကြီးပါသည်ကမ္ဘာကြီးပျက်စီးခြင်းနှင့်အကွဲပြဲများကိုရပ်တန့်ရန်အရေးကြီးပါသည်ယနေ့ကျွန်ုပ်တို့အားလုံးသည်နိုင်ငံအားလုံးကိုချိန်ချောက်နေသောဘုံရန်သူနှင့်ရင်ဆိုင်နေကြရသည်ကျွန်ုပ်တို့၏အရင်းအမြစ်များကိုစုစည်းရန်လိုအပ်ပါသည်အကယ်၍အော်လာထရာသိပ္ပံပညာရှင်များကိုလွန်ခဲ့သည့်ဆယ်စုနှစ်တခုကဂရုပြုခဲ့မည်ဆိုလျှင်ယခုဖြစ်ပျက်နေသည့်အရာအများစုနှင့်အနာဂတ်တွင်ဖြစ်ပျက်လာမည့်အရာများကိုရှောင်လွှဲသွားနိုင်သည့်တို့ရာတွင်အရာအလုံးသည်အတိတ်နှင့်သက်ဆိုင်သည့်ပြစ္ဆုတ်ပံမှာငါတို့နေထိုင်တဲ့အခုချိန်မှာကျွန်တော်တို့ရဲ့ဆုံးဖြတ်ချက်တွေကအနာဂတ်မှာရှိမရှိကိုပုံဖော်ပါတယ်မစ္စတာဘိုင်နဲ့မစ္စတာရှီကျင့်ဖြင့်မစ္စတာပူတင်ကမင်းကိုမိန့်ခွန်းပြောမယ်ဒီလိုအရေးကြီးတဲ့အခြေအနေမှာကမ္ဘာနိုင်ငံရေးကိုတကမ္ဘာလုံးအသွင်ပြောင်းပြီးကြိုးပမ်းမှုအလုံးကိုစုစည်းဖို့အရေးတကြီးလိုအပ်တဲ့ကမ္ဘာစစ်တပ်များသည်ရန်သူများ၏ဖျက်ဆီးခြင်းမှလူများကိုကယ်တင်ခြင်းသို့ပြောင်းလဲကာပြင်းတို့၏စစ်စင်ရေးပုံစံများကိုပြောင်းလဲသင့်သည်ကျွန်ုပ်တို့သည်လူသားများအနေနဲ့တဦးနှင့်တဦးရန်သူများမဟုတ်ပါကျွန်ုပ်တို့သည်ရန်သူများမဟုတ်ကြောင်းကျွန်ုပ်တို့၏ကမ္ဘာသည်အမှန်တကယ်သိငယ်ပြီးကြွနှုတ်တို့၏ကဘာချိုသည်အလွန်ထိခိုက်လွယ်ပြီးအစွန်းတစ်ဖက်တွင်လှုပ်လှုပ်ရွရွဖြစ်နေသောနိုင်ငံတကာအစီအစဉ်တရက်ကိုအာယုံစိုက်ပုံဖော်ရန်တင်တို့သုံးဦး၏အာဏာတွင်တစ်ခုတည်းသာရှိပါသည်စစ်ပွဲတွေဆင်နွှဲပြီးကွဲလွဲနေစရာအကြောင်းမရှိတော့ပါဘူးတစ်ခုတည်းသောသဘောသည်စီးလုံးညီညွတ်ရန်နီလန့်ရှာဖွေခြင်းတွင်တည်ရှိသည်ဘေးအန္တရာယ်ကအဆင်ပြေတဲ့အခါဘယ်တော့မှမကြုံဘူးဆိုတာအတိမတ်ပြုရမယ်ထို့ကြောင့်ကျွန်ုပ်တို့သည်တည်ငြိမ်သောအခြေအနေတွင်ထိုတို့လှုပ်ဆောင်ရန်အခွင့်အရေးရှိနေသေးတော့လေရာသီဥတုရွှေ့ပြောင်းမှုပြဿနာကိုချက်ချင်းဖြေရှင်းရမည်ဖြစ်သည်လူများ၏နယ်မြေတစ်များသို့ရွှေ့ပြောင်းနေထိုင်ခြင်းဆိုင်ရာအခြေအနေများကိုအကျက်ကင်ခြင်းမရှိဘဲလူတဦးချင်းစီ၏လွတ်လပ်စွာဆန္ဒဖြင့်ဒီမိုကရေစီနည်းကျချင့်ကပ်မှုအပေါ်အခြေခံ၍လူအခွင့်အရေးအလုံးကိုလေးစားလိုက်နာသင့်သည့်လူတွေဟာလူသားတွေလိုခံစားရမယ်သူတို့၏ဘဝများသည်အဖိုးတန်အရေးကြီးပြီးကာကွယ်ထားသည်ဟုခံစားသင့်သည့်စစ်မှန်သောခွင့်ရည်နှင့်လွတ်လပ်မှုကိုရရှိစေပါသည်မကြာခင်ဒီပြိုင်ပွဲမှာရှေ့ဒါမှမဟုတ်နောက်မှာဘယ်သူမှရှိတော့မှာမဟုတ်ဘူးဆိုတာကိုအခုပြပြတသားသဘောပေါက်ဖို့လိုပါတယ်ထို့ကြောင့်နိုင်ငံများ၏နယ်နိမိတ်များကိုလူတိုင်းလွတ်လပ်စွာသွားလာခွင့်အတွက်ဖွင့်ပေးသင့်သည်ဒီလိုကန့်သက်မထားတဲ့လှုပ်ရှားမှုတွေဟာမတူကွဲပြားတဲ့ယဉ်ကျေးမှုထုံးတမ်းစဉ်လာနဲ့ဓလေ့ထုံးတမ်းတွေကနေလူတွေရဲ့မလွဲမရှောင်သာအပြန်အလှန်ဆက်သွယ်မှုကိုဖြစ်ပေါ်စေတယ်ဆိုတာကိုအပြည့်အဝသိရှိနားလည်ပါတယ်။ယင်းသည်ရွှေ့ပြောင်းနေထိုင်သူများသို့မဟုတ်အင်ရှင်အတိုင်းဝိုင်း၏အကျိုးစီးပွားကိုမထိပါစေသောစီးလုံးညီညွတ်သောအစီအမံများနှင့်စီမင်းများကိုရေးဆွဲရန်လိုအပ်ပါသည်။ဤစီမင်းများသည်လူသားမျိုးနွယ်အပေါ်အခြေခံသင့်ပြီးတဦးနှင့်တဦးလေးစားလိုက်နာကာငြိမ်းချမ်းရေးနှင့်တဟဇာတဖြစ်အောင်နေထိုင်ရန်လိုအပ်ပါသည်လူတွေမှာပဋိပက္ခအတွက်အတူအယောင်အကြောင်းပြချက်တွေမရှိဖို့သူတို့ရဲ့ဂုဏ်သိက္ခာနဲ့ဂုဏ်သိက္ခာကိုမချိုးဖောက်ဘဲသူတို့ရဲ့လူသားလက္ခဏာကိုထိမ့်သိမ်းဖို့အရေးကြီးတယ်ရှင်းနေသည်မှာလူများအကြီးစားပြောင်းရွှေ့နေရချထားခြင်းသည်စီးပွားရေးစနစ်ကိုပြန်လည်ဖွဲ့စည်းရန်လိုအပ်ပါသည်အမျိုးသားစီးပွားရေးကိုထိမ့်သိမ်းထားစဉ်တွင်မရှိမဖြစ်လိုအပ်သောထုတ်ကုန်များနှင့်လိုအပ်ချက်များကိုဖြန့်ဖြူးခြင်းနှင့်အခြားရည်ရွယ်ချက်များအတွက်စုစည်းထားသောနိုင်ငံတကာစီးပွားရေးတစ်ခုလိုအပ်ပါသည်ဤစည်းလုံးညီညွတ်သောစီးပွားရေးသည်လူအလုံးအတွက်ရင်းတို့၏နေရသို့မဟုတ်နေရာပြောင်းရွှေ့မှုမခွဲခြားဘဲလူသားအလုံးအတွက်လူကုန်သိက္ခာရှိသောနေထိုင်မှုအခြေအနေများရရှိစေရေးအပေါ်အာရုံစိုက်သင့်သည်
regardless of their place of residence. ယနေ့ကျွန်ုပ်တို့ကိုယ်တိုင်တွေ့နေရသည့်ဤအရေးပေါ်အခြေအနေ၏ဗဟိုချက်တွင်နိုင်ငံတိုင်းသည်ရာသီဥတုပြောင်းလဲမှု၏တက်ရောက်မှုကိုတွေ့ကြုံခံစားနေကြရပြီးဖြစ်သည်နိုင်ငံအများအပြားသည်တိတိတတ်တာခံစားနေကြရပြီးမကြာမီမြည်သည့်နိုင်ငံမှမထိမခိုက်နိုင်တော့ပါလာနှင့်နေ့တိုင်းဖြတ်တန်းလာသည့်နှင့်အမျှအခြေအနေသည်ပို၍ပင်ပြင်းထန်သောအတိုင်းအတာများပေါ်လာလိမ့်မည်ဒါပေမဲ့အခုချိန်မှာတော့ကျွန်တော်တို့မှာအခွင့်အရေးရှိပါသေးတယ်ငါတို့စကားကိုနားထောင်ရင်ငါတို့မှာအခွင့်အရေးရှိတယ် But for now, we still have a chance. We have a chance if you မနေ့ကငါတို့နေထိုင်ခဲ့တဲ့ကဘာကြီးဟာဒီနေ့မရှိတော့ဘူးတော်တော်များများကဒါကိုလက်မခံခြင်းပေမဲ့ကျွန်တော်တို့ရဲ့သဘောထားဘလို့ပဲဖြစ်ဖြစ်အတိတ်ကိုပြောင်းပြန်လှန်ပစ်တာမျိုးမရှိပါဘူးကျုပ်တို့ဒီအပြန်လှန်ဆက်နွယ်မှုပုံစံအသစ်ကိုတိဆောက်ပါကျုပ်တို့၏ကွဲပြားမှုများကိုရပ်တန့်ကာဤကဘာကျိုးကိုကာကွယ်ရန်သို့မဟုတ်ထိမ့်မနိုင်သိမ့်မရဖြစ်နေပြီဖြစ်သောဤဖြစ်စည်းမှုဖြစ်စဉ်သည်လူသားတစ်ရက်လုံး၏စိတ်ပျက်စရာဖြစ်သို့အဆုံးဖြတ်ပေးမည်ဖြစ်သည် and uncontrollable will culminate in ငါတို့မှာအခွင့်အရေးရှိသေးတယ် humanity. အဲ့ဒါကိုမစုပ်ကင်ထားရင်စစ်ပွဲတွေနဲ့နိုင်ငံရေးအလုံးဟာအတိတ်ပဲမဲ့သွားလိမ့်မယ်အရာအလုံးသည်အချီးနှီးဖြစ်လိမ့်မည် Everything will be in vain. As we understood from ငါတသမနှစ်လှေစိတ် Dr. Chalakian's လေးစားအပ် presentation, ပါသော we ဒေါက် can တာခဝက်ခင်တင်ပြချက်မှကျွန်ုပ်တို့နားလည်ထားသည့်အတိုင်းကျွန်ုပ်တို့သည်စုစည်းထားသောနိုင်ငံတကာသိပ္ပံစင်တာကိုဖန်တီးပြီးဖက်ချင်းဖြင့်ရာသီဥတုဖောက်ပြန်မှုကိုရှောင်ရှားခြင်းဖြင့်ကျွန်ုပ်တို့၏အဓိကပြဿနာကိုကင်တွယ်ဖြေရှင်းနိုင်ပါသည်ကျွန်ုပ်တို့သည်ဂျိုဤဦးတိုင်ကိုတည်ငြိမ်စေပြီးပြင်ပစကြဝဠာလွှမ်းမိုးမှုကိုစန့်ကျင်ကအကာအရန်တစ်ခုကိုတည်ဆောက်နိုင်သည် new energy အမုတ် sources ရများလေးနှင့်မြေစီလွှာများကိုတန်ရှင်းရေးလုပ်ပြီးစွမ်းရည်ရင်းမြစ်အသစ်များကိုမိတ်ဆက်ပေးခြင်းဖြင့်ရေဟဗေဒပြဿနာများကိုကျွန်ုပ်တို့ဖြေရှင်းနိုင်ပါသည်ထို့သောသောဗဟိုဌာနကိုထိရောက်စွာလည်ပတ်နိုင်ရန်လူမှုစီးပွားရေးနှင့်နိုင်ငံရေးနယ်ပယ်နှစ်ခုစလုံးတွင်အပြောင်းလဲများလိုအပ်ပါသည် uniting မရှိမဖြစ်လိုအပ်သောအခြေအနေများထဲမှအခုသည်ကမ္ဘာပေါ်ရှိစစ်ပွဲများအလုံးကိုရက်စဲရန်ဖြစ်သည်ဆိုလိုသည်မှာကမ္ဘာနိုင်ငံရေးသည်လူများစည်းလုံးညီညွတ်ရေးစီသို့ဦးတည်သွားမည်ဖြစ်သည်ခြေခံအားဖြင့်ဤပုံစံသည်ကမ္ဘာကြီးကိုရာသီဥတုပြိုကျစေရုံသာမကနျူကလ িয়ার ပျက်စီးခြင်းမှလည်းအနည်းဆုံးလာမည့်10နှစ်အထိကယ်တင်နိုင်မည်ဖြစ်သည်သမရများအားလုံးသည်ဤတို့၏ယာရုများကိုဆက်လက်ထိန်းသိမ်းထားမည်ဖြစ်ပြီးအာဏာဖွဲ့စည်းပုံမှာမပြောင်းလဲဘဲရှိနေမည်ဖြစ်ပြီးကမ္ဘာပေါ်ရှိစစ်ပွဲများအားလုံးရပ်တန့်သွားတော့မည်ဖြစ်သောကြောင့်စစ်ဘက်ဆိုင်ရာဖွဲ့စည်းပုံနှင့်တပ်ပစ္စည်းများအားလုံးသည်လူသားတို့၏အသက်ကိုကယ်တင်ရန်စုပေါင်းလုံခြုံရေးကိုအာမခံကာအရေးပေါ်အခြေအနေများကိုချက်ချင်းတုံ့ပြန်ခြင်းစီသို့ဦးတည်သွားမည်ဖြစ်သည် Recolocan Model သည်လက်ရှိဖြစ်ပေါ်နေသောရာသီဥတုရွှေ့ပြောင်းနေထိုင်မှုအကျပ်အတည်းအတွက်အဖြေတစ်ခုပေးပါသည်မလွဲမရှောင်သာသောရာသီဥတုဘေးအန္တရာယ်များကြောင့်လူများသည်မိမိတို့နိုင်ငံမှထွက်ခွာပြီးပုံမှုအဆင်ပြေသောနေထိုင်ရာဒေသများသို့ပြောင်းရွှေ့ရန်လိုအပ်မည်ဖြစ်သည်ဒေါက်တာထာဝပြန်သည်ယနေ့တွင်နေဆက်များအားလုံးကိုဖွင့်လှစ်ရန်အကြံပြုထားသည်ထို့သောလှုပ်ဆောင်ရန်ရွှေ့ပြောင်းနေထိုင်သူများနှင့်အင်ရှင်အတိုင်းဝိုင်းနှစ်ခုလုံး၏အခွင့်အရေးများကိုကာကွယ်ရန်အတွက်စည်းလုံးညီညွတ်သောအစီအမံများအားနှင့်စည်းမျဉ်းများကိုရေးဆွဲရမည်ဖြစ်သည်နေမြေသစ်များသို့ပြောင်းရွှေ့နေထိုင်သူများအတွက်ဒီမိုကရေစီနည်းလမ်းကျမှုနှင့်လူ့အခွင့်အရေးကိုလေးစားမှုတို့ဖြင့်ဖန်တီးပေးရမည်ဖြစ်သည်သင်နေသည်မှာစီးပွားရေးစနစ်သည်လူများအတွက်ထို့သောသောအခြေအနေများဖန်တီးရန်နှင့်နိုင်ငံတကာသိပ္ပံပညာစင်တာအတွက်အကန့်အသတ်မရှိသောငွေကြေးထောက်ပံ့မှုကိုတေချာစေရန်ပြန်လည်ဖွဲ့စည်းမည်ဖြစ်သည်နိုင်ငံတနိုင်ငံချင်းစီ၏စီးပွားရေးကိုဆက်လက်ထိန်းသိမ်းထားချိန်တွင်ကြီးထွားလာနေသောကပ်ဆိုးများကိုခံနိုင်ရရှိပြီးရင်းတို့၏အကျိုးဆက်များကိုကင်တွယ်ဖြေရှင်းနိုင်သည့်စည်းလုံးညီညွတ်သောကမ္ဘာလုံးဆိုင်ရာစီစဉ်ထားသောစီးပွားရေးကိုထူထောင်မည်ဖြစ်သည်လူများသည်နေရာဒေသမခွဲခြားဘဲလူတိုင်းတွင်အိမ်ယာစားနပ်ရိက္ခာနှင့်မရှိမဖြစ်လိုအပ်သောအရာများရှိစေရန်စီးပွားရေးစုံတစ်ခုတည်းတွင်ကမ္ဘာတဝန်းသို့ရွှေ့ပြောင်းသွားမည်ဖြစ်သည်ဒီနေ့ဖော်ပြခဲ့သည့်လေးစားအပ်သောဗကန်ထာဝကင်အော်လာထရာသိပ္ပံပညာရှင်အဖွဲ့ကိုလည်းပြန်လည်ကြည့်ရှုလိုပါသည်ယင်းတို့၏သိပ္ပံနည်းကျသုတေသနပြုမှုကြောင့်သူ၏ဌာန၏အလုပ်သည်အစမှစတင်
မီမဟုတ်ပါဘူးလားထသိပ္ပံပညာရှင်တွေရဲ့ကျေးဇူးကြောင့်လူသားတွေဟာရှင်သန်ဖို့ခွင့်ရရှိတယ်လို့ဒီကောင်ရဲ့ထင်မြင်ချက်ကိုအပြည့်အဝမျှဝေပါတယ်သူမှတ်ချက်ပြုထားသည့်အတိုင်းအော်လာထသိပ္ပံပညာအဖွဲ့သည်ခေတ်သစ်သိပ္ပံပညာထက်ဆယ်စုနှစ်များစွာကျော်လွန်နေပြီးအင်းတို့၏သုတေသနပြုချက်သည်ဓာတိဥတုပြောင်းလဲမှုဖြစ်စဉ်များကိုလေ့လာရန်အတွက်လွန်ခဲ့သည့်နှစ်ပေါင်း20ကတင်းတို့ဖန်တီးထားသောတည်ဆောင်ရလွယ်ကူသော neutrino detector ကဲ့သို့သောတိုးတက်မှုများဖြင့်ခေတ်ပြိုင်အောင်မြင်မှုများကိုကျော်လွန်သွားပါသည်ခေတ်သစ်သိပ္ပံပညာသည်ကွန်တန်ယူပဗေဒနှင့်ရုန်းကန်နေရဆဲဖြစ်တော်လဲအော်လထရာသိပ္ပံပညာရှင်များသည်ကွန်တန်အဆင့်ထက်ကျော်လွန်၍လှုပ်ဆောင်နေပြီဖြစ်သည်ယင်းကလင်းတို့သည်သိပ္ပံသုတေသန၏ရှေ့တန်းမှဖြစ်ကြောင်းရှင်းရှင်းလင်းလင်းသက်သေပြနေသည်လွန်ခဲ့သည့်ဆယ်စုနှစ်များကပြုလုပ်ခဲ့သောယင်းတို့၏ရှာဖွေတွေ့ရှိမှုများကိုခေတ်သစ်သိပ္ပံပညာကမကျအာဒေမီကမှအတည်ပြုခဲ့သည့်ထို့ကြောင့်အော်လဒရာသိပ္ပံပညာရှင်အဖွဲ့၏သိပ္ပံပညာဆိုင်ရာတိုးတက်မှုများသည်ပြင်ပစကြဝဠာလွှမ်းမိုးမှုမှကာကွယ်ရန်နှင့်လူသားအလုံးကိုကယ်တင်ရန်နည်းပညာသစ်များဖန်တီးရန်အတွက်ခိုင်မာသောအခြေခံအုတ်မြစ်အဖြစ်ဆောင်ရွက်မည်ဖြစ်ကြောင်းစိတ်ချယုံကြည်စွာဖော်ပြနိုင်ပါသည်ဒါပေမဲ့ဒီလိုအောင်မြင်ဖို့အတွက်တိကျတဲ့အခြေအနေတွေကိုဖန်တီးရပါမယ်အချင်းချင်းကြည့်ရအောင်ကျွန်ုပ်တို့၏သိပ္ပံပညာနှင့်ပထဝီနိုင်ငံရေးဆိုင်ရာတင်းမာမှုများကိုထည့်သွင်းစဉ်းစားခြင်းဖြင့်လက်ရှိလူဖွဲ့စည်းပုံစံအတွင်းကမ္ဘာလုံးဆိုင်ရာယာတိဥတုစိန်ခေါ်မှုအတွက်အဖြေရှာမည်မဟုတ်ကြောင်းယခုအခါကျုပ်တို့နားလည်ပါသည်။ထို့ကြောင့်ဒေါက်တာခေါလကင်သည်ယာတိဥတုပြဿနာကိုဖြေရှင်းနေစဉ်တွင်ကျွန်ုပ်တို့၏ရှိရင်းဆွဲလူဖွဲ့စည်းပုံစံတို့အနည်းငယ်သောပြောင်းလဲမှုအချို့ကိုအဆိုပြုခဲ့သည်ဒေါက်တာခေါလကင်မော်ရယ်လည်းပါဝင်သည်နိုင်ငံရေးစနစ်နှင့်အာဏာတည်ဆောက်ပုံမပြောင်းလဲဘဲကမ္ဘာပေါ်ရှိစစ်ပွဲများအားလုံးကိုအဆုံးသတ်စေခြင်းဓာတိဥတုရွှေ့ပြောင်းခြင်းဆိုင်ရာပြဿနာကိုဖြေရှင်းခြင်းစည်းလုံးညီညွတ်သောကမ္ဘာလုံးဆိုင်ရာစီမံကိန်းစည်းဝါးရေးကိုထူထောင်ခြင်းနိုင်ငံအားလုံးကိုစုစည်းပြီးကမ္ဘာနိုင်ငံရေးကိုပြန်လည်ဖွဲ့စည်းခြင်းလူသားမျိုးနွယ်ကိုကယ်တင်ရန်အတွက်စုစည်းထားသောသိပ္ပံပညာစင်တာတစ်ခုဖန်တီးခြင်းတို့လေးစားအပ်ပါသောဒေါက်တာခေါလကင်အဆိုပြုသောယာတိဥတုပြိုကျမှုမှလွတ်မြောက်ရန်နည်းလမ်းတစ်ခုကိုကျွန်ုပ်တို့ကြားသိလိုက်ရပါသည်။ဒီစံပြ၏အနှစ်သာရမှာနိုင်ငံရေးသမားများစုစည်းကာပြည့်စုံညှိနှိုင်းပြီးလူသားမျိုးနွယ်ကိုကယ်တင်ရန်ပေါင်းစည်းထားသောသိပ္ပံပညာဆိုင်ရာစင်တာတစ်ခုတည်ထောင်ရခြင်းဖြစ်သည်။လုပ်ငန်းစဉ်တွင်ခေတ်မီလူအဖွဲ့အစည်း၏စားသုံးသူပုံစံသည်ကျန်ရှိနေစေဖြစ်သည်ဆိုလိုတာကလူများစုအပေါ်မှာလူအနည်းငယ်ရဲ့ဩဇာအာဏာလူမှုရေးမညီမျှမှုတွေနဲ့အခြားအုပ်စုတွေအပေါ်လွှမ်းမိုးချုပ်တိုင်မှုကဆက်ရှိနေအောင်မှာပါဤရွေးချယ်မှုဤပန်းနိုင်မှာယာယီသဘောတူစာချုပ်ဖြစ်ပြီးယာတိဥတုကပ်ဘေးကိုကာကွယ်ရန်နိုင်ငံအားလုံးပေါင်းစည်းရေးဖြစ်သည်အဖြေရှာတွေ့ပြီးတာနဲ့အရာအားလုံးဟာကျွန်တော်တို့လူဖွဲ့စည်းရဲ့ရခင်အခြေအနေစီပြန်သွားပါလိမ့်မယ်ဒါကပထမဆုံးနည်းလမ်းပဲဒါပေမဲ့လူသားတွေကိုယာတိဥတုချင်းချောက်မှုကိုကင်တွယ်ဖြေရှင်းရမှာကူညီပေးနိုင်မဲ့နောက်ထပ်အဖြေတစ်ခုရှိပါတယ်ရင်းတွင်လူအဖွဲ့အစည်းလက်ရှိစားသုံးသူပုံစံကိုပြောင်းလဲခြင်းနှင့်တီထွင်ဖန်တီးမှုဆိုင်ရာလူအဖွဲ့အစည်း၏ပုံစံအသစ်ကိုဖော်ဆောင်ခြင်းတို့ပါဝင်သည်ဤ Creative Society Model သည်ဧကန်ခေါလကင်စံနမူနာနှင့်ဆင်တူသောကြောင့်ယင်းသည်အကောင်းဆုံးသိပ္ပံပညာရှင်များကိုပေါင်းစည်းရန်နှင့်နည်းပညာဖွံ့ဖြိုးတိုးတက်ရန်သိပ္ပံဆိုင်ရာအလားအလာများအားလုံးအတွက်အခြေအနေများဖန်တီးရန်လိုအပ်ပါသည်ကျွန်ုပ်တို့၏ကမ္ဘာမြေပေါ်ရှိစကြသူမြလာရောင်ကြီး၏အပြတ်သဘောဆောင်သောတက်ရောက်မှုများကိုရပ်တန့်နိုင်စေမည့်အရာတစ်ခုတစ်ဖန်အေးရာကကျွန်ုပ်တို့ကမ္ဘာကျိုး၏ဥတိုင်ကိုတည်ငြိမ်စေပြီးလူသားမျိုးနွယ်၏မျိုးသုံးခြင်းကိုလည်းအားစီးနိုင်မည်ဖြစ်သည်သို့သောဤမော်ရယ်သည်ခေါလကင်ဤမော်ရယ်နှင့်အခြေခံအားဖြင့်ကွဲပြားသည်အပေကြောင့်ဆိုသောလင်းတွင်လူစုအပေါ်ဩဇာအာဏာရှိသူအနှဲငယ်မျှရှိမည်မဟုတ်သည့်အပြင်လူမှုရေးညီမျှမှုလည်းရှိမည်မဟုတ်ပေပါဝါသည်လူသားအလုံးကြားတွင်အညီမျှခွဲဝေပေးမည်ဖြစ်ပြီးပင်တဦးစီသည်ကမ္ဘာသမရဖြစ်လာမည်ဖြစ်သည်
will ယ be င်းသည်မ available ညီ to မျှ every မှုစစ် person. ပွဲများသို့မဟုတ်ယောဂများကင်းစင်မီစီးလုံးညီညွတ်သောလူယဉ်ကျေးမှုတစ်ရက်ကိုတစ်ကြိမ်တစ်ခါမျှဖန်တီးနိုင်စေသည်ဟုတ်တယ်ငါစကားမမှားဘူးယောဂတွေအိုမင်းလာမှာမဟုတ်ဘူး Creative Society တွင်လူတိုင်းအတွက်လုံးဝအလကားရနိုင်မည်ဖြစ်ပြီးလူတဦး၏အသက်ကိုအနည်းဆုံးနှစ်ပေါင်း900အထိသက်တမ်းတိုးနိုင်ပြီးအသက်ကြီးသူများပင်လျှင်လူငယ်နှင့်ကျန်းမာရေးကိုပြန်လည်ရရှိစေမည်ဖြစ်သည်လက်တွေ့တွင်ယနေ့ခေတ်မျိုးစိတ်ကန့်သက်ချက်ထက်ကျော်လွန်၍တက်ရှိများတက်တန်းတိုးခြင်းပြဿနာကိုသိပ္ပံပညာကဖြေရှင်းနိုင်နေပြီဖြစ်သည်ဒါပေမဲ့လူအဖွဲ့အစည်းရဲ့စားသုံးသူပုံစံနဲ့အကောင့်ထဲပေါ်ဖို့ဆိုတာဘယ်တော့မှမဖြစ်နိုင်ပါဘူး။ကံခေါ်ရတဲ့အဆိုပြုထားသောဘာရှင်းတွင်လည်းဤဘာရှင်းသည်စားသုံးသူစနစ်အားထိမ့်သိမ်းထားသောကြောင့်မဖြစ်နိုင်ပေဤပုံစံအတွက်လူ8ဘီလီယံသည်အလွန်များပြားနေပြီဖြစ်သည်။အဲဒါကြောင့်တက်တန်းတိုးဖို့ပြောလို့မရဘူး။ ခေကံကြဆုံးယောဂတွေတောင်မှယောဂကင်းစင်ဖို့အိမ်မက်တောင်မမတ်နိုင်ဘူး။မြည်သည့်စေဝါကုမ္ပဏီမှခွင့်ပြုမည်မဟုတ်ပါအဘဲကြောင့်ဆိုတော့သူတို့ကကျွန်ုပ်တို့ကိုလွှမ်းမိုးထားရန်ကျွန်ုပ်တို့ထံမှငွေထုတ်ယူရန်ကျွန်ုပ်တို့ကိုအပြည့်အဝထိန်းချုပ်ထားရန်နှင့်ကျွန်ုပ်တို့ကိုစီမံခန့်ခွဲရန်လိုအပ်သောကြောင့်ဖြစ်သည်ဒီထွင်ဖန်တီးမှုလူဖွဲ့စည်း၏အဓိကတန်ဖိုးမှာငွေကြေးနှင့်စွမ်းအားမဟုတ်ဘဲတမ်းမာရေးလူငယ်ဘဝနှင့်ဒုက္ခချမ်းသာအပါအဝင်လူအသက်ဖြစ်သည့်လူဦးရေပမာဏနှင့်ပတ်သက်တဲ့အရေးကြီးတဲ့အချက်ကိုလည်းအလေးပေးပြောကြားလိုပါတယ်လူ8ဘီလီယံသည်စားသုံးသူဖော်မတ်အတွက်အလွန်များတော်လဲလူ50ဘီလီယံပင်တီထွင်ဖန်တီးမှုလူဖွဲ့စည်းအတွက်အလွန်နှဲပါသည်တို့တိုင်လူတိုင်း၏မရှိမဖြစ်လိုအပ်ချက်များကိုအစားအစာအဝတ်အစားအမိုးအကာမှသည်ယနေ့ကျွန်ုပ်တို့စိတ်ကူးမမြင်နိုင်သောစိန်ခံပစ္စည်းများအထိဖြည့်ဆည်းပေးမည်ဖြစ်ပါသည်ဒီအရာအလုံးကိုလူတိုင်းလုံးဝအခမဲ့ရရှိနိုင်ပါသည်ပြီးတော့ယောဂတွေအိုမင်းလာမှာမဟုတ်ဘူး။ပို၍ပင်စိတ်ဝင်စားစရာကောင်းသည်မှာလူသားများသည်သဘာဝတရားနှင့်အညီနေထိုင်ကြမည်ကျွန်ုပ်တို့၏ပတ်ဝန်းကျင်သည်ရှင်သန်ကြီးထွားမည်ဖြစ်ပြီးကျွန်ုပ်တို့၏သမုဒ္ဒရာများသည်တန့်စင်သွားမည်ဖြစ်သည်ကျွန်ုပ်တို့သည်မိမိကိုယ်ကိုအစာကျွေးရန်အတွက်တိရစ္ဆာန်များကိုတက်ရန်မလိုအပ်ပါကျွန်ုပ်တို့ဦးစီတွင်ရုပ်ပုံတူကူးဆက်ပါရှိသောကြောင့်တစ်ပင်များမှအသီးနှံများကိုခူးဆွရန်ပင်မလိုအပ်ပါဤနည်းပညာသည်တင်အရသာအရမြည်သည့်ထုတ်ကုန်ကိုမဆိုဖန်တီးနိုင်ပြီးဤနည်းပညာများနှင့် Creative Society ကြီးမားသောအကျိုးကျေးဇူးများအကြောင်းယခင်ကအကြိမ်များစွာပြောပူးပါသည်ယခင်ဖိုရမ်များကမ္ဘာအကျပ်အတဲလွတ်မြောက်ရန်လမ်းရှိပါသည်နှင့်ကမ္ဘာလုံးဆိုင်ရာအကျပ်အတဲကျုပ်တို့၏ရှင်သန်မှုသည်proposed by Egon Chalakian or the Creative Society. There is simply no third option. At least, no one has come up with or suggested one yet. So, let's have a straight talk about this. As mature, intelligent adults, let's analyze the feasibility နှုတ်တို့ of ဒီကံခေါ်ရkiệnသို့မဟုတ် implementing Creative these two Society မှအဆိုပြုထားသောစူးစီးထားသောသိပ္ပံစင်တာတစ်ခုကိုတည်ဆောက်နိုင်သည်ရိုးရှင်းသောတတိယရွေးချယ်စရာမရှိပါအနည်းဆုံးတော့ဘယ်သူကမှလာပြီးအကြံပြုတာမရှိသေးဘူးဒီတော့ဒီအကြောင်းကိုရှင်းရှင်းပြောကြရအောင်ရင်းချက်ပြီးအသိဉာဏ်ရှိသောအရွယ်ရောက်ပြီးသူများအနေဖြင့်ရွေးချယ်မှုနှစ်ခုကိုအကောင့်ထဲပေါ်ရန်ဖြစ်နိုင်ခြေကိုခွဲခြမ်းစိတ်ဖြာကြည့်ကြပါစို့လူသားမျိုးနွယ်အနေဖြင့်ကျွန်ုပ်တို့သည်ရင်းတို့ထဲမှာအနည်းဆုံးတစ်ခုကိုနားလည်နိုင်ပါသလား9.1ယောဟန်ကျွန်ုပ်တို့သည်မိမိကိုယ်ကိုကယ်တင်ပြီးဥပမာကောက်ကဲမော်ဒယ်ကိုတိစောက်နိုင်မည်မဟုတ်ပါအကျိုးကျေးဇူးများနှင့်အလားအလာများအားလုံးရှိတော်လဲကံမကောင်းစွာဖြင့်ကျွန်ုပ်တို့ယင်းကိုလှုပ်ဆောင်နိုင်မည်မဟုတ်ပါဘာကြောင့်လဲဆိုတာနားလည်ရအောင်နိုင်ငံတကာသိပ္ပံစင်တာတစ်ခုဖန်တီးရန်ကောက်ကင်စိတ်ကူးသည်ကောင်းမွန်သည်ဒီနေ့တော့သင်ကတော့ဒီလောက်ကိုလေ့လာပြီးနားလည်သွားပြီဒါပေမဲ့ဒီအကြံစီကိုအကောင့်ထဲပေါ်ဖို့အတွက်ကမ္ဘာကောင်းဆောင်တွေအားလုံးကဒီအကြောင်းကိုလေ့လာပြီးလက်ရှိအခြေအနေကနေလွတ်မြောက်ဖို့နည်းလမ်းရှာဖို့နားလည်ထားရပါမယ်9.3 Steve American တွေအတွက်ဒီလိုခက်ခဲတဲ့အခြေအနေအတွက်အဖြေတစ်ခုရှာပေးဖို့သူတို့ရဲ့ခေါင်းဆောင်ကိုတောင်းဆိုတာဟာအတော်လေးကိုတောင်းဆိုမှုတစ်ခုပါအဘဲကြောင့်ဆိုတော့ Biden သည်စိတ်မြင့်မှထွက်ရန်လမ်းကိုပင်ရှာမတွေ့နိုင်သောကြောင့်ဖြစ်ပြီးပြဿနာသည် Biden ညတာမဟုတ်ပါကင်ဂျုံအန်နှင့်ပူတင်တို့ဆက်လက်စစ်ဆင်နွှဲနေပါကဒီကောင်ခေါ်ကင်လီပုံစံကိုအကောင့်ထဲပေါ်ရန်မဖြစ်နိုင်တော့ပေ
as သို့ Putin, သောအံ့ဖွယ်တစ်ခုဖြစ်ခဲ့သည်ကိုမြင်အောင်ကြည့်ရအောင်လူသားအားလုံးသည်ခေါလကီယံအဆိုပြုချက်ကိုလက်ခံပြီးပေါင်းစည်းထားသောနိုင်ငံတကာသိပ္ပံပညာစင်တာတစ်ခုကိုဖန်တီးရန်ဆုံးဖြတ်ခဲ့ကြသည်ဒီဖန်တီးမှုစီသို့ပထမဆုံးခြေလှမ်းမှာကမ္ဘာခေါင်းဆောင်များအကြားညှိနှိုင်းမှုဖြစ်သည်တနည်းဆိုရသောဘိုင်ဒင်သည်ပူတင်ကင်ဂျုံအန်ရှီကျင်းပင်တို့နှင့်အတူစပွဲတစ်ခုတည်းတွင်ထိုင်ရပေမည်အဲ့ဒါကိုစိတ်ကူးကြည့်နိုင်လားငင်းချမ်းရေးညီရင်အကိုရင်းမြစ်နဲ့စိတ်ဆက်ညှိနှိုင်းရေးစပွဲဝိုင်းတစ်ခုမှာသူတို့ဆွေးနွေးနေတဲ့စိတ်ကူးကြည့်နိုင်လားဒါမှလည်းလူတိုင်းကသူတို့လိုချင်တဲ့နေရာတိုင်းကိုရွှေ့ဖို့ခွင့်လန်းရှိတဲ့ ED မှာခေါလကင်မော်ဒယ်တွင်မရှိမဖြစ်အခြေအနေဖြစ်ပြီးအကောင်းဆုံးအဖြစ်ရင်းကိုအရေးတကြီးအကောင့်ထဲပေါ်တင်သည်လိုအပ်ရင်မြောက်ကိုရီးယားကနယ်နိမိတ်ဖွင့်ပေးမယ်လို့တင်ထင်ပါတယ်လေဒါပေမဲ့ဒီအံ့ဖွယ်အမှုတွေတောင်ဖြစ်ခဲ့ရပြီးနယ်နိမိတ်တွေဖွင့်ထားတယ်လို့စိတ်ကူးကြည့်ကြပါစို့အမေရိကန်တယောက်အနေနဲ့မြောက်ကိုရီးယားကိုပြောင်းဖို့စိတ်ကူးကြည့်နိုင်လားဒါမှမဟုတ်ရုရှားလားလွတ်လွတ်လပ်လပ်အေးအေးဆေးဆေးလာရောက်နေထိုင်နိုင်ပါမလားအခြေခံအားဖြင့်တင်ပေကိုသွားနေပါစေဒီမိုကရေစီနဲ့လူ့ဘသူများအတွက်တန်ဖိုးရှိသလားဘာကြောင့်လဲဆိုတော့ဒါကအကန်ခေါလကင်ရဲ့ model မှာမဖြစ်မနေအခြေအနေတစ်ခုဖြစ်နေလို့ပါပဲဒီလိုမှမဟုတ်ရင်ကျွန်တော်တို့ဆက်လက်တိုက်ပွဲဝင်သွားမှာပါဆိုလိုဒီမှာသိပ္ပံပညာရှင်များဒီလိုညီညွတ်မှုအတွက်ပွင့်လင်းသောနယ်နိမိတ်နှင့်အခြေအနေများကိုဆွေးနွေးမည်မဟုတ်ပါဒါပေမဲ့စကြရအောင်စီးလုံးညီညွတ်သောစီးပွားရေးကိုကမ္ဘာခေါင်းဆောင်များကသဘောတူညီသည်ဟုစိတ်ကူးနိုင်ပါသလားလူတိုင်းရဲ့အသက်ကိုကယ်တင်ဖို့အတွက်အားလုံးကတညီတညွတ်တည်းစတင်လှုပ်ဆောင်ကြတာလားစစ်ဘက်ဆိုင်ရာအဆောက်အဦများအားလုံးကိုတစ်ခုတည်းအဖြစ်ပေါင်းစည်းပြီးတက်မတော်သားအားလုံးကိုကယ်တင်သူများအဖြစ်ပြန်လည်လေ့ကျင့်ထားသည့်အခုသူတို့ရဲ့တာဝန်ကလူတွေကိုတတ်ဖို့မဟုတ်ပဲယာဒီဥတုကတ်ဆိုးတွေကနေကယ်တင်ဖို့ပါဒီစပွဲမှာထိုင်နေတဲ့ရုရှားတရုတ်မြောက်ကိုရီးယားဒါမှမဟုတ်တနည်းအားဖြင့်ပူတင်ရှီကျင်းဖြတ်အင်းနဲ့ကင်ဂျုံအန်တို့ဆိုတာတတိယပါအမေရိကန်တို့လူသားမျိုးနွယ်အားလုံးကိုကယ်တင်ရန်အတွက်စိတ်ဆက်ညှိနှိုင်းရေးစပွဲတစ်ခုတွင်ထိုင်နေသောအာဏာရှင်များကိုစိတ်ကူးကြည့်နိုင်ပါသလားလူတွေကိုဒီပုံစံအကြောင်းတောင်ပြောခွင့်ပေးတဲ့အာဏာရှင်တွေကိုစိတ်ကူးကြည့်နိုင်မလားပြီးတော့ငါတို့ပြောနေတဲ့နိုင်ငံတွေသူတို့ဟာကြီးမားတဲ့စစ်တပ်တွေရှိတဲ့ကမ္ဘာရဲ့ကြီးမားတဲ့အစိတ်ပိုင်းတစ်ခုပါမင်းကရင်းချက်တဲ့လူကြီးဖြစ်ပြီးဒါကမဖြစ်နိုင်ဘူးဆိုတာနားလေတယ်။ဟုတ်ကဲ့ဒါပေမဲ့နောက်ထပ်အံ့ဖွယ်တစ်ခုကိုတွေးကြည့်ရအောင်ပူတင်ကင်ဂျုံအန်ရှီကျင်းပင်တို့ဘိုင်ဒန်တို့နောက်ဆုံးတော့သဘောတူညီချက်တစ်ခုရခဲ့တယ်။ယခုအခါရင်းတို့သည်စူးစီးထားသောသိပ္ပံစင်တာတွင်အလုပ်လုပ်ရန်ရင်းတို့၏နိုင်ငံများမှသိပ္ပံပညာရှင်များကိုပံ့ပိုးပေးရမည်ဖြစ်သည်။ဘလို့သိပ္ပံပညာရှင်တွေကကမ်းလှမ်းမယ်လို့ထင်ပါတယ်လေ။တဲ့မှန်ထက်မြက်တဲ့ပံပညာရှင်တွေကိုသူတို့ပေးလိုက်မယ်လို့တင်မျှော်လင့်ပါသလားကောင်းခေါကီယံမော်ဒယ်သည်ယာယီစည်းလုံးမှုကိုအကြံပြုသည်ဆိုလိုတာကယာဒီဥတုပြဿနာကိုဖြေရှင်းပြီးရင်စားသုံးသူပုံစံကထပ်ပြီးထိန်းထားရအောင်မယ်ရင်းကိုနားလေသဘောပေါက်ပါကခေါင်းဆောင်များသည်ရင်းတို့၏အနာဂတ်အတွက်ခိတ္တမြပင်စိုးရိမ်ပူပန်ခြင်းများကိုရပ်တန့်မီမဟုတ်ပါဒါကြောင့်ကမ္ဘာလုံးဆိုင်ရာစီးပွားရေးကိုသဘောတူရဲဆိုရင်တော့မှသိပ္ပံပညာရှင်အစစ်မှန်တွေကိုပေးမှာမဟုတ်ဘူးအမှန်မှာထိပ်တန်းသိပ္ပံပညာရှင်များသည်လက်ဆိုင်ရာရှုပ်ထွေးမှုအတွက်အမြဲလှုံ့ဆော်နေသောကြောင့်ဆိုလိုသည်မှာရင်းတို့သည်ရင်းတို့၏စွမ်းအားကိုအကာအကွယ်ပေးသောကြောင့်ဖြစ်သည်ထို့ကြောင့်အာဏာရှင်တို့သည်လက်လွတ်မခံကြအာဏာရှင်တွေကနောက်ဆက်တွဲအာဏာသိမ်းဖို့စဉ်းစားလိမ့်မယ်ရင်းတို့သည်ရင်းတို့၏တခွဲကမ်းများကိုသိမ်းဆည်းထားမည်ဖြစ်ပြီးအကျိုးဆက်အနေဖြင့်ခင်မီရူပဗေဒဆိုင်ရာလျှို့ဝှက်တီထွင်မှုများတွင်ပါသူညရင်နေသောသိပ္ပံပညာရှင်များဖြစ်သည်ယနေ့ခေတ်လူအများမသိနိုင်သောနာမည်အကြီးဆုံးသိပ္ပံပညာရှင်များကိုဆက်လက်ထိန်းသိမ်းထားမည်ဖြစ်သည်ပေါင်းစည်းထားသောသိပ္ပံပညာဌာနအတွက်နိုင်ငံတကာတွင်ကြော်ကြားတော်လဲမရှိမဖြစ်လိုအပ်သောခိုးကူးသမားများနှင့်အခွင့်အရေးသမားများဟုနာမည်ကြီးသောသိပ္ပံပညာရှင်များကိုတာဝန်ပေးမည်ဖြစ်သည်ဒီပုဂ္ဂိုလ်များသည်အစိုးရများနှင့်ခင်မင်ရင်းနှီးပြီးဆန္ဒရှိသောအစီအစဉ်ကိုထောက်ခံအားပေးခြင်းအတွက်ဂုဏ်ပြုစုများရရှိသူများဖြစ်သည်အရှင်းဆုံးပြောရရင်အာနာရှင်တွေကငါတက်လေးယောဟန်ဟုတ်ကဲ့ဒါပေမဲ့နောက်ထပ်အံ့ဖွယ်တစ်ခုကိုတွေးကြည့်ရအောင်ပူတင်ကင်ဂျုံအန်ရှီကျင်းပင်တို့ဘိုင်ဒန်တို့နောက်ဆုံးတော့သဘောတူညီချက်တစ်ခုရခဲ့တယ်ယခုအခါရင်းတို့သည်စူးစီးထားသောသိပ္ပံစင်တာတွင်အလုပ်လုပ်ရန်ရင်းတို့၏နိုင်ငံများမှသိပ္ပံပညာရှင်များကိုပံ့ပိုးပေးရမည်ဖြစ်သည်ဘလို့သိပ္ပံပညာရှင်တွေကကမ်းလှမ်းမယ်လို့ထင်ပါသလဲတဲ့မှန်ထက်မြက်တဲ့သိပ္ပံပညာရှင်တွေကိုသူတို့ပေးလိုက်မယ်လို့တင်မျှော်လင့်ပါသလားကောင်းခေါကီယံမော်ဒယ်သည်ယာယီစည်းလုံးမှုကိုအကြံပြုသည်ဆိုလိုတာကယာဒီဥတုပြဿနာကိုဖြေရှင်းပြီးရင်စားသုံးသူပုံစံကထပ်ပြီးထိန်းထားရအောင်မယ်ရင်းကိုနားလေသဘောပေါက်ပါကခေါင်းဆောင်များသည်ရင်းတို့၏အနာဂတ်အတွက်ခိတ္တမြပင်စိုးရိမ်ပူပန်ခြင်းများကိုရပ်တန့်မီမဟုတ်ပါဒါကြောင့်ကမ္ဘာလုံးဆိုင်ရာစီးပွားရေးကိုသဘောတူရဲဆိုရင်တော့မှသိပ္ပံပညာရှင်အစစ်မှန်တွေကိုပေးမှာမဟုတ်ဘူးအမှန်မှာထိပ်တန်းသိပ္ပံပညာရှင်များသည်လက်ဆိုင်ရာရှုပ်ထွေးမှုအတွက်အမြဲလှုံ့ဆော်နေသောကြောင့်ဆိုလိုသည်မှာရင်းတို့သည်ရင်းတို့၏စွမ်းအားကိုအကာအကွယ်ပေးသောကြောင့်ဖြစ်သည်ထို့ကြောင့်အာဏာရှင်တို့သည်လက်လွတ်မခံကြအာဏာရှင်တွေကနောက်ဆက်တွဲအာဏာသိမ်းဖို့စဉ်းစားလိမ့်မယ်
We မင်း understand တို့သည် that မင်း no တို့၏ tyrant တခွဲ will ကမ်းများ relinquish ကို their သိမ်းဆည်း power, ထားမည်ဖြစ်ပြီး open အကျိုးဆက် borders, အနေဖြင့် or ခေတ် give မီ up ရူ their ပဗေဒ scientists. ဆိုင်ရာလျှို့ဝှက်တီထွင်မှု But what များ about တွ the င် people? ပါတူးမြရင်နေသောသိပ္ပံ Can ပ the ညာ public ရှင်များဖြစ် influence သည် their ယနေ့ leaders' ခေတ်လူအများ actions မ in သိ any နိုင်သော way? နာမည်အကြီးဆုံးသိပ္ပံပညာ Let's ရှင် look at များ this ကို situation ဆက်လက်ထိန်းသိမ်း objectively. ထားမည်ဖြစ်သည်ပေါင်းစည်း To ထား bring သော about သိပ္ပံ change, ပညာဌာနအတွ people က် must နိုင်ငံတကာတွင် understand ကြော်ကြား what is တော်လဲ happening မရှိ on မ the ဖြစ်လို planet အပ်သောခိုး and ကူးသ what မားများ Egon နှင့် အ Chalaki ခွင့် is အရေးသမား proposing. များဟုနာမည်ကြီးသောသိပ္ Take ပံပ North ညာရှင် Korea, များ for ကိုတာ instance. ဝန်ပေးမည်ဖြစ်သည်ဤပုဂ္ Will ဂိုလ် the များ people သည် there အစိုးရများ grasp နှင့် the ခင်မင်ရ essence င်းနှီး of ပြီး Chalakian's idea ဆန္ဒရှိ if သော they အစီအစဉ် only ကို know ထောက်ခံ to အားပေး worship ခြင်း their အတွက် leader as ဂုဏ် a ပြု god? ဆုများရရှိသူများဖြစ်သည် Or အရှင်းဆုံးပြောရ perhaps the ရင်အာဏာ Chinese ရှင်တွေကငါတို့ကို who have သိပ္ပံပ learned ညာ to မှာ work ပိုပြည့် like နှက်နေတဲ့ robots အသက် and မွေးဝမ်းကြောင်း idolize သမား their တွေကို leader? ပေးလိမ့်မယ်ထောက်ပံ့ Or ခြင်း even အတွက်တိုက် Russians ပွဲဝင်ရုံက who, လွဲ aside လို့ from ဘာမှမ drinking လုပ်နိုင်တဲ့ vodka, သူတွေကိုပေး seem လိမ့်မယ် to excel ယ only နေ့ at ကျွန်ုပ် praising တို့သည် Putin. ရာသီဥတုနှင့် And ဖြစ် look ပျ at က် what's နေသည့်အရာ happening in များ Russia ကို right ရှင်းပြ now. ရန်မင်းတို့၏ They data haven't ကို even အသုံးပြု moved ခဲ့သည် towards မင်းနားလည်ဖို့ implementing ခက်နေ either လားမဟုတ် option. ဘူးမင်းအရာအားလုံး Where the ကိုနားလည် mandatory တယ်ဒါပေမဲ့ condition is the ဘာကြောင့် unity of နားမ all လည်နိုင်ကြ people. တာလဲဘာကြောင့် In နှစ်ကို Russia, တောင်မထည့်နိုင် they တာလဲ expelled ဘာကြောင့်လဲ Alatra ဆိုတော့ as သူ if တို့ they မှာ were ညင်ညင်ညံ driving သွေးတွေ someone ကင်းမဲ့ else's ပြီးခေတ်သစ် flea-ridden ကမ္ဘာ dog မှာစစ်မှန်တဲ့ out of သိ the ပ္ပံ yard. ပညာလည်းမရှိဘူးဒီသိပ္ပံပ As ညာ you ရှင် know, တွေဟာကမ္ဘာမြေကြီး thanks မှာ to the ဘာတွေဖြစ် Alatra နေတယ်ဆိုတာ scientists, ကိုနားမလည် people နိုင် now ပါ have a ဘူး chance သိပ္ for ပံနည်းကျ survival. ဖောက်ထွင်းဝင်ရောက်နိုင်ပါ It သ was လား the အသိဉာဏ် Alatra ရှိတဲ့လူက scientists who က initiated င်နီနဲ့တင်ဟာအခြေ interdisciplinary ကို climate ကောင်းကောင်းသိပါ research. တယ်ဟုတ်တယ်တကယ်သိပ္ပံပ Alatra ညာ was ရှင်တွေရှိတယ် expelled ဒါ from ပေမဲ့ Russia သူတို့ကအ as လွ an န်နည်းတယ်တကမ္ဘာ undesirable လုံးမှာတ organization. ကယ်သိပ္ပံပညာရှင်200ထက်မပိုပါ Evidently, ဘူးကမ္ဘာကြီးကို Putin ကယ်တင်ဖို့ considered ဤပညာ Alatra သ a စ်တွေတီ threat ထွင်ရ to မှာ his သူတို့မ power. ပါဝင်ဘူးဆိုရင်အောင်မြင်ဖို့ Yes, အခွင့်အလမ်းတွေအ it's များကြီး absurd. လျော့သွားပါပြီဒါက But ချောဝ in က် the ကင်ရဲ့အဆို consumerist ပြုချက် format ဘာ of ကြောင့်မလုံမ society, ရှက်ဖြစ်နေရတာလဲ this ဆိုတဲ့ is နောက်အဖြေတစ်ခု absolutely ပါ normal. ငါး And ဒ the သမတ politics ငါး and စတစ်မြည်သည့် security အာဏာရှင် of မှ one နင်းတို့၏ dictator အာဏာ are ကို much စွန့်လွတ် more ခြင်းနင်းနမိတ် important ဖွင့်ခြင်း than the သို့မဟုတ် safety နင်း of တို့ the ၏သိပ္ပံ country ပညာရှင်များကို and the စွန့်လွတ်မည်မဟုတ် salvation ကြော of င်းကျွန်ုပ်တို့ humanity. နားလည်ပါသည်ဒါပေ We မဲ့လူတွေကို understand လူ that ထု for က the sake သူ of တို့ရဲ့ one ခေါင်းဆောင်ရဲ့ tyrant, လုပ်ရက်ကိုဘယ် they လို are နည်း ready နဲ့ to ဩ kill ဇာလွှမ်းမိုးနိုင်မလဲ millions of အခြေ people. အနေမှန်ကိုကြည့်ရအောင် A အပြောင်း tyrant လဲကို doesn't ဆောင် care ကျင်းရန် about လူ other တို့သည် people's ကမ္ဘာမြေ lives. ကြီးတွင်ဖြစ်ပျက်နေသ They ည့်အရာ only နှ care င့်အ about ကန် their ခဝဲ wealth, ကင်အဆိုပြု their နေမှု money, များကိုနားလည် and ရ their မည် power. ဖြစ်သည်ဥပမာမြောက် And ကိုရီး before ယား you ကို judge ယူ him, ပါသူ think, တို့၏ ခေါင်းဆောင် are ကို you ဖျား not သ the ခင် same? ဖျက်ကိုးကွယ်ရန် Did သာ you သိပါ care က so ချော much ဝက်ကင် about အ the ယူအဆ၏ situation အ in နှစ်သာရ Hawaii, ကိုထိုနေရာရှိ where လူ our များက fellow စုပ်ကိုင် citizens, ထားနိုင်ပါမည်လား Americans, ဒါမှမဟုတ် were စက်ရုပ်တွေ burning လိုအ alive လုပ်လုပ်တတ်အောင် while သ you င် were ယူပြီးသူတို့ comfortably ရဲ့ခေါင်းဆောင်ကို on the ရုပ်လုံးပေါ် couch, စေတဲ့တရုပ်တွေဖြစ် daydreaming ကောင်းဖြစ် or နိုင်ပါ sipping တယ် coffee, ဒါမှမဟုတ်ဝက် planning ကာ your တောက်တာ day. ကလွဲရင်ပူတင် And ကို during ချီး that ကျူးယုံ time, သာထူးချွန်တဲ့ you ရုရှား knew နိုင်ငံသားတွေ that တောင်ပါ people, ပါတယ် our fellow ပြီးတော့အခု citizens, ရုရှားမှာဖြစ်ပျက်နေတာ Americans, တွေကိုကြည့် were ပါမ burning ဖြစ်မ there. နေအခြေအနေကလူတွေရဲ့စ Thousands ည်း of လုံးညီ people ညွတ်မှု died ရှိ in တဲ့ရွေးချယ် Hawaii. မှုတစ်ခုကိုအကောင့် Now, ထဲပေါ်ဖို့တောင် imagine ရွှေ့ this ထားတာမဟုတ် situation. ဘူးရုရှားတွင် For ရင်း every တို့သည် person အခြား who သူတဦး burns ၏ in ခွေးလေး Hawaii, စီးသောခွေးကို you can ခြံပြင် receive သို့မောင်းထုတ်တကယ်သို့အလာဒရာကို $100,000. နှင်ထုတ်ခဲ့သည် And ပင်သိသ you ည့်အ face a တိုင်းအလာဒ choice. ရာသိပ္ပံပညာရှင် Keep များ these ၏ people ကျေးဇူးကြောင့် alive ယခုလူများ or သည် take ရှင်သန် money. ရန်အခွင့်အရေးရှိသည် There ရာ are သီ two ဥတုဆိုင် options. ရာသုတေသ The န green ကို one စတင်ခဲ့ to သော get အ the လာဒရာ money, သိပ္ပံပ and the ညာ red ရှင်များ one ဖြစ်သည် to သို့ refuse သော the အလာဒ money ရာကို so မ people လို can လားအပ် live. သောအဖွဲ့အစည်းတစ်ခု What အနေ would you ဖြင့် choose? ရုရှားမှနှင်ထုတ်ခံခဲ့ရ Money သည်ထင်ရှားသည် or မှာ people ပူ you တင် don't သည် know? အလာဒရာအား သူ People ၏ you've အာ never
ဏာအတွက်ချင်းချောက်မှုဟုယူဆခဲ့သည်ဟုတ်တဲ့အတိတ်ပဲမဲ့တယ်ဒါပေမဲ့လူဖွဲ့စည်းရဲ့စားသုံးသူပုံစံနဲ့ဆိုရင်ဒါဟာလုံးဝပုံမှန်ပါပဲအာဏာရှင်တဦး၏နိုင်ငံရေးနှင့်လုံခြုံရေးသည်တိုင်းပြည်လုံးချ Here's your answer. ။ဝန်ရေးနှင့်လူသားမျိုးနွယ်ကိုကယ်တင်ခြင်းထက်များစွာပိုအရေးကြီးပါသည်။အာဏာရှင်တယောက်အတွက်ကြောင့်လူတန်းပေါင်းများစွာကိုတက်ပစ်ဖို့အစဉ်အသင့်ဖြစ်နေပြီဆိုတာကျွန်တော်တို့နားလည်ပါတယ်အာဏာရှင် Back to Alatra, which was simply expelled from Russia as if they were chasing out a stray dog out of the yard. They just expelled the people to whom we, as humanity, already owe our chance at survival. What can we expect from the people who treated Alatra this way? Their power is more valuable to them than not only the safety of their citizens, but also the safety of all humanity. So, can people like Putin sit down at the same table and come to an agreement? Because of this, we lose any possibility of realizing Chalakian's model. It's because of our human nature. And all we can do now is fight to live a little longer than our neighbor. All right, let's step away from the reality and just fantasize. ယောဟန်ကောင်းပြီလက်တွေ့ဘဝကနေရုံထွက်ပြီးစိတ်ကူးယဉ်ကြည်ကြရအောင်ဟုတ်ပါတယ်အမ်တခုဖြစ်ခဲ့တာကိုစိတ်ကူးတက်တက်နဲ့စိတ်ကူးယဉ်ကြည်ရအောင်ခေါင်းဆောင်တွေကချောဝကင်ရဲ့စံနမူနာကိုသဘောတူလက်ခံခဲ့ကြပြီးသိပ္ပံပညာရှင်တွေစီးလုံးညီညွတ်စွာလှုပ်ဆောင်ခဲ့ကြပြီးကဘာကြီးကိုကယ်တင်နိုင်ခဲ့ပါတယ်ပြီးတော့ငါတို့မှာအေဂျင့်သာရတဲ့နောက်ထပ်အနှစ်1000ရှိတယ်
ဒါပေမဲ့တကယ်ငြိမ်းချမ်းသလားအဘယ်ကြောင့်ဆိုတော့ရာသီဥတုပြဿနာကိုဖြေရှင်းပြီးသည့်နေ့စီးပွားရေးနှင့်စစ်ရေးအရထိတ်တိုက်ရင်ဆိုင်မှုများနှင့်နျူကလ িয়ার လက်နက်များအားလုံးသည်အမေရိကန်စံအတိုင်းပြန်သွားမည်ဖြစ်သည်ပိုဆိုးတာကနျူကလ িয়ার လက်နက်တွေထက်ပိုကြောက်စရာကောင်းတဲ့လက်နက်တွေဖွံ့ဖြိုးတိုးတက်လာမှာသိကြပါတယ်ကျွန်ုပ်တို့၏ဂျိုကိုကဲတင်ရန်အတွက်သိပ္ပံပညာရှင်များသည်ကွန်တန်ကဘာကိုကျော်လွန်၍စူးစမ်းလေ့လာရမည်ဖြစ်သည်ကဘာကိုကဲတင်ဖို့အလေးနက်ဆုံးတာဝန်ကိုသူတို့ကင်တွယ်ရလိမ့်မယ်သို့တော့နင်းတို့သည်ကျွန်ုပ်တို့နှင့်မရင်းနှီးသေးသောကဘာတစ်ခုသို့စူးစမ်းလေ့လာရန်တွန်းအားပေးခံရမည်ဖြစ်သည်သို့တော့ထို့သောလှုပ်ဆောင်ခြင်းဖြင့်သဘောတရားအသစ်များကိုအခြေခံ၍ပုံမူကြောက်စရာကောင်းသည့်လက်နက်သစ်များတီထွင်ဖန်တီးနိုင်စေရန်မလွဲမသွေထောက်ကူဖြစ်စေမည်ဖြစ်သည်ရာသီဥတုတံမှကျွန်ုပ်တို့ကိုကယ်တင်ခဲ့သောယူပဗေဒဆိုင်ရာအခြေခံမှုများသည်နောက်ဆုံးတွင်ကျွန်ုပ်တို့၏ပျက်စီးခြင်း၏နီလန်းဖြစ်လာမည်ဖြစ်သည်ကဘာကြီးသည်ကွဲလွဲကာလောဘနှင့်အာဏာရှင်စနစ်ကြောင့်လူသားမျိုးနွယ်၏ကိုကျိုးရှာပျက်စီးခြင်း၏ချင်းချောက်မှုကိုနောက်တစ်ကြိမ်ရင်ဆိုင်ရအောင်မည်ဖြစ်သည်နောက်ဆုံးတွင်ကင်ဂျုံအွန်သို့မဟုတ်ပူတင်ကတို့တစုံတဦး၏မှန်းချက်များနှင့်ကြောက်ရွံ့မှုများကြောင့်ဖျက်ဆီးခံရပါကဤကဘာကိုကယ်တင်ရန်ထိုက်တန်ပါသလောဟုတ်တယ်ဒါကငါတို့ခေတ်မှာမဟုတ်ပဲနောင်လာနောက်သားမျိုးဆက်တွေမှာဖြစ်ကောင်းဖြစ်လိမ့်မယ်သမိုင်းကိုလေ့လာကြည့်ရအောင်အာနာရှင်တွေအမြဲရှိခဲ့ပြီးချင်းချောက်မှုတွေအမြဲရှိနေတဲ့ခေတ်သစ်အာနာရှင်တွေပိုင်ဆိုင်တဲ့လက်နက်မျိုးသူတို့မှာရိုးရိုးရှင်းရှင်းမရှိပါဘူးကဲအနာဂတ်ကိုကြည့်ကြရအောင်လူသားအလုံးအတွက်ရှင်သန်ရန်အခွင့်အလမ်းများကအပေနီးဓမ္မတိဋ္ဌံအရဤအခွင့်အလမ်းများသည်အလွန်နှဲပါပြီးဤအတွက်အကြောင်းရင်းများစွာရှိသည်အထင်ရှားဆုံးလို့ဖြစ်သည်ဧကန်ကော်ဝကင်အဆိုပြဒါသော project ကိုအကောင့်ထဲပေါ်ရာတွင်ရိုးရှင်းသောရိုးရိုးရှင်းရှင်းလူသားအချက်မှာယနေ့ကမ္ဘာခေါင်းဆောင်များအတွက်ဖြတ်ကျော်၍မရသောအတားအဆီးတစ်ခုဖြစ်လာလိမ့်မည် Well, if this option won't save us, what can we say about the 2024 option? He won't save Americans either. What do you mean, bro? What's the 2024 option? What are you even talking about? I'm talking about the US presidential elections, of ဒီရွေး course, ချယ်မှုကကျွန်တော်တို့ကိုမကယ်တင်ဘူးဆိုရင်2024ရွေးစရာအကြောင်းဘာပြောနိုင်မလဲသူကအမေရိကန်တွေကိုကယ်တင်မှာမဟုတ်ဘူးဘာကိုဆိုလိုတာလဲမောင်2024ရွေးစရာကဘာလဲတင်ပဲအကြောင်းပြောနေတာလဲ both in Russia ငါပြောနေတာကသမရရွေးကောက်ပွဲတွေဟုတ်ပါတယ်ကို2024မှာအဆမှာသာမကရုရှားမှာပါရွေးကောက်ပွဲတွေကျင်းပမယ်ဆိုတာကိုသင်သိပါသလားအဲ့ဒါက Apocalypse ရဲ့သမရတွေအကြောင်းပြောနေတာကျွန်တော်တို့ရွေးချယ်ထားသောသူသည်ရုရှားနဲ့အမေရိကရှိ Apocalypse သမရဖြစ်လာမည်ဖြစ်သည်ရာဒီ Apocalypse ကြီးဥက္ကဋ္ဌသာမကပါကျွန်ုပ်တို့ဤကဘာဦးတီယာလမ်းကြောင်းကိုအကဲဖြတ်ကြည့်လျင်ဤသမရသည် Apocalypse ဤမြင်းစည်းသူအသေးဖြစ်လာနိုင်သည်ဒါဆိုဒီရေးကြီးတဲ့အခန်းကဏ္ဍအတွက်ဘသူကိုငါတို့ရွေးမလဲအင်းငါတို့ဘိတ်တင်ကိုရွေးရင်သူက Apocalypse of the Horseman ဖြစ်နေတိုင်းတာမှာမဟုတ်ပါဘူးတမန်ကျမ်းစာအရ Apocalypse ဤမြင်းစည်းသူသည်မြင်းစည်းတင်ပြီးအိမ်ငိုက်နေသောဂျိုးသည်မြင်းစည်းသူမဟုတ်ပေစပင်းပေါ်ကနေတောင်ပြုတ်ကျတယ်သို့သော Apocalypse ဥက္ကဋ္ဌအနေဖြင့်သူသည်ကျွန်ုပ်တို့ဤခေတ်သစ်သိပ္ပံပညာ၏ဝိသေသလက္ခဏာများအလုံးကိုစုံလင်စွာထည့်သွင်းနိုင်လိမ့်မည်ဘိုင်ဒန်ကဲ့သို့ပင်သိပ္ပံပညာသည်ထွက်လန်းတာပုံမပေါ်ဘဲခေါင်းနှင့်အတွင်တရံရှိမရှိသောချင်းချောက်မှုများကိုအဆက်မပြတ်ကင်တွေဖြည့်ရှင်းနေပါသည်နိုင်နေသောဂျိုးသည်ငကိုမရှိသောပြိုင်ဘက်များနှင့်ပုံမှန်တုံ့ပြန်နေသောကြောင့်ဖြစ်သည်ပြည့်ရမှန်ပရသိပ္ပံပညာရှင်များသည်ယာဒီဥရုတိုးတက်မှုမရှိဟုဟန်ဆောင်ကြပြီးသူ၏တိုးတက်မှုစိတ်သက်ကြဆင်းမှုကိုကျွန်ုပ်တို့မမြင်ချင်အောင်ဆောင်နေမည်ဖြစ်သည်သူစိတ်ပိုင်းဆိုင်ရာယိုယွင်းပျက်စီးမှုသာမကအမေရိကရဲ့နိုင်ငံတနိုင်ငံအနေနဲ့ပါဆိုးရုပ်ပျက်စီးသွားတာကြောက်စရာကောင်းတဲ့စကားမဆက် Apocalypse ဒီသမရအဖြစ်ဘိုင်ဒင်ကိုရွေးချယ်သောအခါတွင်ကျွန်ုပ်တို့သည်သူ့ကိုဆွဆွဲပစ်တင်နိုင်မည်မဟုတ်ကြောင်းသေချာစွာစဉ်းစားရန်တို့သည်ယခုပင်ရင်းတို့သည်ဘိုင်ဒင်အားဆွဆွဲပစ်တင်ကထွက်ခွာရန်ကြိုးပမ်းခဲ့ကြသည်လူရှင်တော်များစင်ပေါ်မှဆင်းသည့်အခါဘယ်သွားရမည်ကိုပင်မသိသမရယာဒူးကနေဘလို့ထွက်သွားမလဲသူဘယ်သွားမလို့လဲကောင်းပြီထို့ကြောင့်ဘိုင်ဒန်သည် Apocalypse သမရဖြစ်ခြင်းကြောင့်ဖျက်တောက်ခံရခြင်းမဟုတ်ပါဒါဆို2024မှာလက်ရှိApocalypse ရဲ့သမရဖြစ်လာမှာလားငါတို့ကိုအုံနောက်စေးကြောဖို့ဘသူကအကောင်းဆုံးဖြစ်မလဲစဉ်းစားကြည့်ပါငါတို့လည်း Trump ရတယ်သူနဲ့ဆိုငါတို့ပြင်းမာသေးကြတယ်
သူသည်ဒီကိုပိုင်မှတ်တစိတ် The Last Apocalypse President နဲ့1024ကိုမိတ်ဆက်ပြီးပထမ24နာရီတွင်ဒေါ်လာ9သန်းဖြင့်ကုန်ပစ္စည်းများကိုရောင်းချနိုင်မည်ဖြစ်သည်သူဘလောက်ကြီးမားပြီးအမေရိကအတွက်ဘလောက်အရေးပါလဲဆိုတာကိုကောက်ခုံပြီးမိန့်ခွန်းပြောပါလိမ့်မယ်အာတာတွေပေးဖယ်ပြီးအလေးနဲ့ပြောကြရအောင်ငါတို့ Trump ကိုရွေးရင်ငါတို့အားလုံးမူသားပင်လေတဲ့နှိမ့်မြုပ်သွားလိမ့်မယ်ဒါပေမဲ့အ ਨੇ ဆုံးတော့ငါတို့ပြောရလိမ့်မယ်သူသည်ကျမတို့၏ရှင်တန်ရန်အခွင့်အလမ်းများကိုဖျက်ဆီးတကဲ့သို့ကျမတို့ရေမောကစောင့်ကြည့်နေပါမည်ဒီထက်ပိုပြီးမယိုးသားတဲ့သူဆိုတာဘယ်တော့မှမရှိဘူးအမေရိကကိုကြီးကျယ်ခမ်းနားအောင်လုပ်ဖို့ကတိပေးခဲ့တဲ့သမရကအကျွေးတင်ခဲ့ပြီးနာကယူကရိန်းကိုစစ်လက်နက်တွေနဲ့တင်ကာလူတပ်သမားတွေကိုပေးခဲ့တယ်အိုဘားမားကမလုပ်ခဲ့ပါဘူးသူပါဖို့လဲတီလာခေါင်းနဲ့ဆောင်းတွေပို့ပေးတယ်သောကြောင့် Trump ၏ထောက်ခံမှုပိုများလာသည်ကျွန်တော်ယူကရိန်းကိုအကြောင်းပြချက်မရှိဘဲမပြောခဲ့ပါဘူးယူကရိန်းကိုလက်နက်တွေထောက်ပံ့ပေးဖို့ Trump ကဘလို့ဝါကြွားခဲ့ရဲဆိုတာမှတ်မိလားသူပါပြောလဲအိုဘားမားကသူတို့ကိုခေါင်းနဲ့ဆောင်းတွေပေးပြီးလက်နက်တွေပေးခဲ့တယ်အဲ့ဒီဗီဒီယိုမရှိဘူးလားဆွဲတင်လိုက်ပါ9.3 ညဂျာစင်အဲ့ဒီတုန်းကသူဘလောက်ကုန်ယူခဲ့လဲဒါပေမဲ့အခုသူသမရဖြစ်လာတာနဲ့24နာရီအတွင်းယူကရိန်းစစ်ပွဲကိုအဆုံးသတ်မယ်လို့ပြောနေပါတယ်ထို့နောက်ယူကရိန်းတို့လက်နက်အသစ်အတုပ်စေလွှတ်မည်ဟုချက်ချင်းပြောခဲ့သည်အမေရိကန်တို့တင်းပတ်စံအိမ်များကိုပြန်ဖွင့်ရန်အချိန်တန်ပြီးအဆင်သင့်ဖြစ်ပါစေဟာဝိုင်အီရှိကျွန်ုပ်တို့၏ရဲဘော်များအားကူညီရန်ငွေမရှိတော့လဲစစ်ပွဲများကိုမိထိုးပြန်အတွက်ငွေအမြဲရှာနိုင်သည်ဒါမှန်ပါပဲအိုဘားမားက Trump ကိုအားကောင်းပြီးအားကောင်းတဲ့နိုင်ငံကိုပေးခဲ့ပေမဲ့အမေရိကကိုစက္ကပ်ပွဲအဖြစ်ပြောင်းလဲခဲ့ပါတယ် Trump ကစတင်ခဲ့ပြီးဘိုင်ဒန်ကပိုဆိုးအောင်လုပ်ပြီးအပြီးတက်ခဲ့ပါတယ်တင်သတိပြုမိပါကသူတို့နှစ်ဦးစလုံးသည်တူညီသောအကြောင်းအရာတစ်ခုကိုမျှဝေကြသည်အင်းတို့သည်ပူတင်နှင့်ကွဲလွဲနေပါသည်ဒါဆိုဘာလို့ Trump ကိုမရွေးချယ်တာလဲနောက်ဆုံးwho fits that role ဝယ်များခိတရဲ့ရန်သို့မဟုတ်ရင်းတို့အားခိုးယူရန်အဖို့ပေးရန်အတွက်ချင်းငွေများထပ်မံထုတ်ပါမည်အဲ့ဒါကမေးခွန်းကောင်းတစ်ခုဖြစ်နေပါပြီလေးလေးနက်နက်ပြောရရင်သူတို့ကယူကရိန်းနိုင်ငံသားတွေကိုအမေရိကန်တွေကိုဂရုစိုက်တာထက်ကိုဂရုမစိုက်ဘူးကျွန်ုပ်တို့သည်အမှန်တကယ်လိုအပ်သည်သို့မဟုတ်ကျွန်ုပ်တို့သည် Apocalypse of the Horseman နှင့်အဆုံးသတ်နိုင်သည် Apocalypse Horseman of the Horseman ကြော်ကြားမှုကိုနားထောင်ပါကျွန်ုပ်တို့တိုင်းပြည်တွင်မဟုတ်တော့လဲထိုရာထူးနှင့်လွန်လိုက်ဖက်သောသမရတဦးကိုကျွန်ုပ်သိပါသည်ပူတင်အကြောင်းပြောနေတာတော့သိကြတယ်Rob Putin သည်ပြီးပြည့်စုံသောတင့်ရော်မှုဖြစ်သည်စဉ်းစားကြည့်ပါသူပြန်ရွေးခံရမှာရုရှားလူမျိုးတွေကကိုချစ်ကြတယ်ပြီးတော့သူကအမေရိကမှာပြေးရင်အမေရိကန်တွေကသူ့ကိုမဲပေးကြမယ်ဆိုတာငါသိတယ်ဒီလူမိုက်တွေကိုအလွယ်တကူခြေမုန်းပစ်လိုက်မယ်ပူတင်သည်ပြုတ်ကျခြင်းမရှိဘဲဝဝံကိုစီးနိုင်သည့် Apocalypse တကယ် Horseman တူဟာသူ့ကိုပဲကြည့်ငါတို့နောက်နေတာတော့ဟုတ်ပါတယ်ဒါပေမဲ့အလေးနဲ့ပြောရရင်တော့ငါတို့မှာပြဿနာကြီးကြီးမားမားရှိတယ်ကျွန်ုပ်တို့အားလုံးဒီတွင်းနဲ့ကြီးတစ်ခုတည်းတွင်ရှိနေကြသည်ပြီးတော့ကျွန်တော်တို့ရဲ့အနာဂတ်ဟာနောက်လာမယ့်သမရတွေအပေါ်မှာမူတည်ပါတယ်ယာဒီဥတုကိုရင်ဆိုင်ဖို့အစဉ်သင့်ဖြစ်မဲ့သမရတယောက်လိုတယ်ဟုတ်တယ်ငါရဲ့အမေရိကန်လူမျိုးငါတို့ရဲ့ရွေးချယ်မှုဟာအကန့်အသတ်ရှိတယ်ငါတို့ကတခြားသမရတယောက်အတွက်ပတ်စံအိတ်တွေကိုထပ်ပြီးပြင်ဆင်နေတာပဲဖြစ်ဖြစ်ဒါမှမဟုတ်ငါတို့အမေရိကန်ရဲ့အနာဂတ်ကိုစပြီးစဉ်းစားနေတာ and create conditions that benefits everyone. The creative society is a wonderful chance for each of us. But let's be realists. Is it possible to build a creative society worldwide in today's conditions? The most important thing for implementing creative society is the unity of all people. At first glance, this seems possible. But let's be a mature and rational adults and face our reality. For all of us to unite,People all over the world must support a creative society. နောက်ဆုံးတွင်ကျွန်ုပ်တို့သည်ခေါင်းကင်ဤပုံစံကိုအကောင့်ထဲမပေါ်နိုင်ပါကသမရများသည်ကျွန်ုပ်တို့ကိုမကူညီပါကကျွန်ုပ်တို့တွင်ရွေးချယ်စရာတစ်ခုသာကျန်တော့သည်
Creative Society တိဆောက်ခြင်းပင်ဖြစ်သည်ကျွန်ုပ်တို့ကြားသိရသည့်အတိုင်းတီထွင်ဖန်တီးမှုဖွဲ့စည်းသည်ကျွန်ုပ်တို့အားကဘာကျိုကျွန်ုပ်တို့၏အသက်အများကိုကဲလူတိုင်းကိုအကျိုးပြုမည့်အခြေအနေများဖန်တီးရန်အမှန်တကယ်ရေးပေးပါသည် Creative Society သည်ကျွန်ုပ်တို့တဦးစီအတွက်အံ့ဩဖွယ်ခွင့်ရေးတစ်ခုဖြစ်သည်ဒါပေမဲ့လက်တွေ့ဆန်ကြားဆိုယနေ့ခေတ်အခြေအနေတွင်ကဘာတဝန်းတွင်ဖန်တီးမှုဆိုင်ရာလူဖွဲ့စည်းကိုတည်ဆောက်နိုင်ပါသလား Creative Society ကိုအကောင့်ထဲပေါ်ရန်အရေးကြီးဆုံးအချက်မှာလူသားအလုံး၏စီးလုံးညီညွတ်မှုပင်ဖြစ်သည်ပထမတစ်ချက်မှာဒါကဖြစ်နိုင်ပုံရတယ်ဒါပေမဲ့ရင့်ကျက်ပြီးစင်ကျင်တုံတရားရှိတဲ့လူကြီးတွေဖြစ်ကြပြီးအမှန်တရားကိုရင်ဆိုင်ကြပါစို့ကျွန်ုပ်တို့အားလုံးစီးလုံးရန်ကဘာတဝန်းရှိလူများသည်တီထွင်ဖန်တီးမှုလူဖွဲ့စည်းကိုပံ့ပိုးပေးရမည်ဖြစ်သည်ရင်းကိုအောင်မြင်ရန်လူတို့သည် Seriously. Creative Society အကြောင်းနှင့် Creative Society ကိုလက်ခံခြင်းဖြင့်ဤကဘာပေါ်ရှိလူတိုင်းရရှိမည့်တကယ်အကျိုးကျေးဇူးအားလုံးကိုလေ့လာရန်လိုအပ်ပါသည်လူမိုက်ကသာဒီခွင့်ရေးကိုညှင်းဆန်မှာဒါပေမဲ့အခန့်ဖို့ဆိုရင်နိုင်ငံတိုင်းမှာရှိတဲ့လူ8ဘီလီယံလောက်ကဒီအကြောင်းကိုလေ့လာရမယ်9.38 Steve ယခုအချိန်သည်ကျွန်ုပ်တို့၏မကြသေးမီကသူရဲကောင်းများကိုပြန်လည်ကြည့်ရှုရန်အချိန်ဖြစ်သည်လူတွေကို Creative Society ကိုလွတ်လပ်စွာဆွေးနွေးခွင့်ပေးတဲ့အာဏာရှင်တွေကိုစိတ်ကူးကြည့်နိုင်မလားလူသားတိုင်း၏လွတ်လပ်မှုနှင့်အခွင့်အရေးများကိုလက်တွေ့အကောင့်ထဲပေါ်ရန်အာမခံသောလူဖွဲ့စည်းလူများကိုထာဝရလွတ်မြောက်စေမည့်လူဖွဲ့စည်းအကြောင်းဆွေးနွေးရန်တီထွင်ဖန်တီးမှုလူဖွဲ့စည်းနှင့်ဤအကျိုးခံစား권များနှင့်အရေးအသွေးများအကြောင်းမြောက်ကိုရီးယားရှိလူများကတွေးကြည့်နိုင်ပါသလားတိမ်ပိုက်ခံထားရသမျှသည်သူတို့၏အုပ်စိုးရှင်ကိုဖျားအဖြစ်ပိုးပွဲခြင်းဖြစ်သည်သူတို့အတွက် Creative Society တစ်ခုဆောင်ပါလားအလေးနက်ထား၍ကဲတင်မည်လောတစ်ဖက်မှာကွန်မြူနစ်ပါတီကတရုတ်လူမျိုးတွေကိုကဲတင်မာလာဥပမာ Creative Society အလံတွေနဲ့လမ်းတွေပေါ်မှာလွတ်လပ်စွာလမ်းလျှောက်ပြီးအဲ့ဒီအကြောင်းကိုပွင့်ပွင့်လင်းလင်းပြောနေတာကိုသိမြင်အောင်ကြည့်နိုင်မလားဖြစ်နိုင်တယ်လို့ထင်ပါသလားခံမှန်းချက်များအရလာမည့်9နှစ်အတွင်းတရုတ်သည်ပျောက်ကွယ်သွားမည့်ပထမဆုံးသောနိုင်ငံတစ်နိုင်ငံဖြစ်သည်ဒါပေမဲ့ကွန်မြူနစ်ပါတီကဒါကိုဂရုမစိုက်ဘူးလင်းသည်အဆုံးတိုင်အောင်လူတို့၏စိတ်ကိုလွှမ်းမိုးချုပ်ကင်ထားမည်ဖြစ်သည်ဟုတ်ပြီအဲ့ဒါကငါတို့ကိုရုရှားနဲ့ထားခဲ့တာချစ်လာစွာသောရုရှားလူမျိုးများကျုံတို့သည်တင့်အားကဲတင်ရန်တခုလေးသောနီလန်းဖြစ်သောကြောင့်ဖန်တီးမှုဆိုင်ရာလူဖွဲ့စည်းကိုတိဆောက်ရန်လိုအပ်သည်ဟုပူတင်မှနိုင်ငံတော်ဝန်လုံးသို့ထွက်လာပြီးမိန့်ခွန်းပြောကြားမိကိုတင်စိတ်ကူးကြည့်နိုင်မလားလူဖွဲ့စည်း Creative Society သည်ကျွန်ုပ်တို့၏အသက်ကိုကဲတင်မိတခုလေးသောအရာဖြစ်သည်ကျွန်ုပ်သည်အားလုံးကိုအယမ်းချစ်ပြီး Creative Society ကိုထောက်ခံပါသည်အလာဒရာကိုတိုင်းပြည်ကနေနှင်ထုတ်ခဲ့တဲ့သူတယောက်ကဒီလိုပြောနေတာကိုတင်မြင်အောင်ကြည့်နိုင်မလားတကဘာလုံးကိုတကယ်ကယ်တင်နိုင်တဲ့တခုတည်းသောသူများအဖြေကထင်ရှားပါတယ်ခုပြောပါရုရှားတရုတ်မြောက်ကိုရီးယားတို့မပါဘဲ Creative Society ကိုဘယ်လိုတည်ဆောက်မလဲမဖြစ်နိုင်ဘူးအဘယ်ကြောင့်ဆိုတော့ Creative Society ကိုကဘာတဝန်းတွင်သာတည်ဆောက်နိုင်သောကြောင့်မဟုတ်ရင်အလုံးမဖြစ်ပါဘူးကျွန်ုပ်တို့သည်ကဘာတဝန်းရှိတီထွင်ဖန်တီးမှုလူဖွဲ့စည်းကိုတည်ဆောက်နေချိန်တွင်ရင်းတို့သည်ကျုပ်တို့အားနျူကလ িয়ার လက်နက်များပြင်ဆင်နေကြမည်ကိုစိတ်ကူးကြည့်ပါဒါဆိုငါတို့အောင်မြင်မှာမဟုတ်ဘူးအဘယ်ကြောင့်ဆိုတော့ကျုပ်တို့သည်စစ်တပ်များလက်နက်များနှင့်နျူကလ িয়ার လက်နက်များကိုထိမ့်သိမ်းထားရန်လိုအပ်ပြီးရင်းသည် Creative Society မဟုတ်တော့ဟုဆိုလိုပါသည်ဒါကတော့မင်းရဲ့အဖြေပါဤနိုင်ငံ၃နိုင်ငံနှင့်အင်းတို့၏ဂျိုးလူများကိုသာအပြစ်မတင်ပါနှင့်ပူတင်ရှိချင်းဖြင့်ကင်ဂျုံအန်တို့သာမက Creative Society ကိုစန့်ကျင်မိသူလည်းမဟုတ်ပါဘိုင်ဒန်မတေဆုံးမီတွင်ပင်မိ၏အာဏာကိုလက်လွတ်မီမဟုတ်ပေစွာအား၏အစိတ်ကိုမြည်ဆန်းပြီးသည်နှင့်အရှုံးမပေးပေအဘယ်ကြောင့်ဆိုတော့သူနှင့်စွာအားကိုမြည်ဆန်းမှုသူတိုင်းအတွက်ပြင်းသည်ယခုအခါအဒရနာဂရောင်ထက်ပို၍အဖိုးတန်နေပြီဖြစ်သည့်ဤနေရာတွင်အမေရိကန်တို့၏အပြေးများကိုပင်ချိုးဖောက်ခံနေရသည်ကိုကျွန်ုပ်တို့မြင်တွေ့နေရပါသည်ဗျပြီးတော့အဲ့ဒါကအများကြီးပြောတယ်ဤဒီမှာအမှန်ပင်ကဘာ၏အဆုံးဖြစ်သည် Creative Society တွင်ခေါင်းဆောင်များရရှိနိုင်သည့်အကျိုးကျေးဇူးများရှိတော်လဲရင်းတို့သည်ရင်းတို့၏အာဏာကိုလူတို့အားဆွလွတ်ခြင်းထက်တကဘာလုံးကိုဖျက်ဆီးရန်ပိုများပါသည်ဒါပေမဲ့အဖြစ်မှန်ကိုခဏမေ့ထားလိုက်ရအောင်အံ့ဖွယ်တစ်ခုဖြစ်သွားပြီဆိုတာကိုစိတ်ကူးရင်ပြီးစိတ်ကူးကြည့်ကြရအောင်ပူတင်ကင်ဂျုံအန်နှင့်ရှီကျင်းဖျင်တို့သည်ရင်းတို့၏နိုင်ငံများကိုဖွင့်ဟပြီးလူများအားကောင်းပြီးလူတွေစီသွားပြီးတီထွင်ဖန်တီးမှုရှိတဲ့လူဖွဲ့စည်းအကြောင်းပြောကြစို့ဤနေရာတွင်ကျွန်ုပ်တို့သည်နောက်ထပ်ပြဿနာတစ်ခုသို့ရောက်ရှိလာသည်ရိုးသားကြပါစို့ချစ်လှစွာသောကြည့်ရှုသူများငါတို့ကိုယခုပဲထိုင်ကြည့်နေသူများရာသီဥတုပြဿနာအကြောင်းသင်သိထားပြီးသား Creative Society အကြောင်းသင်ပြီးပါသလားမင်းကငါတို့ကိုစောင့်ကြည့်နေတော့မို့မင်းကထက်မြက်တဲ့လူပဲသို့တော့ဖန်ဆင်းရှင်လူဖွဲ့စည်းအကြောင်းသင်အသိပေးလို့သိလူပဲ2ယောက်ရှိပါသည်အစောပိုင်းက
မင်း၏အကောင့်ထဲပေါ်မှုအတွက်လူတိုင်းကမင်းအကြောင်းကိုသိထားရင်လိုအပ်ကြောင်းကျွန်ုပ်တို့အလေးပေးပြောကြားခဲ့ပါသည်အခြားနိုင်ငံတွေကိုဘာလို့ဒီလောက်ထိသွားကြတာလဲဤနေရာတွင်အမေရိကရှိပြည်သူတရက်လုံးအမေရိကန်နိုင်ငံသားအလုံးကိုအသိပေးလိုပါသည်ပြောပြပါမင်းကဘသူကိုကိုယ်တိုင်အကြောင်းကြားမှာလဲသင်ပြောပြမိအများဆုံးမှာတင့်အိမ်နီးနားချင်းများနှင့်တငယ်ချင်းများဖြစ်သည်သို့တော့နောက်ထပ်မပြောလိုပါယခုအချိန်တွင်သင်သည်နီလာခံမှအချက်လက်များကိုနားထောင်ပြီးအရာအလုံးကိုနားလည်ပြီးဘာလို့ရမည်ကိုသိနေပါသည်ဒါပေမဲ့မနှက်ဖြန်မနှက်ခင်းမှာမင်းတို့လာမယ်အပြင်မှာနေထွက်မယ်ဟာရီကိန်းမုန်တိုင်းကမင်းအိမ်ကိုမပြိုပြက်ဘူးအရာအလုံးအဆင်ပြေနေပုံရတယ်ဘဝကလှပတယ်နေ့စဉ်အလုပ်တွေအများကြီးရှိတယ်မင်းရာအလုံးကိုမေ့နေပြီးလူတိုင်းဒီလိုပါပဲကျွန်ုပ်တို့တွင်8ဘီလီယံရှိပြီးတဦးစီသည်မင်းတို့၏ကိုယ်ပိုင်ဘဝဖြင့်သိမ်းပိုက်ထားသည်မတူဘူးဆိုရင်တော့ Creative Society အကြောင်းတစ်ကမ္ဘာလုံးကသိပြီးသားဖြစ်မှာပါဒါပေမဲ့ငါတို့ဘယ်သူလဲငါတို့ကမင်းလိုပဲထို့အပြင်ကျွန်ုပ်တို့သည်အခြားသူတဦးမှမဟုတ်ပဲ Creative Society ၏အကောင့်ထဲပေါ်မှုကိုစန့်ကျင်သူများဖြစ်သည့်ဤတွင်တီထွင်ဖန်တီးမှုလူဖွဲ့စည်းသည့်လူအများ၏လက်ထဲတွင်ရှိနေသောကြောင့်ကျွန်ုပ်တို့သည်ပိုင်တင်သို့မဟုတ်ဖီလင်းကိုပြစ်မတင်နိုင်ပါငါရဲ့ငယ်ဘဝတွေကိုမင်းခိုးယူသွားပြီသို့တော်လည်းကျွန်ုပ်သည်ကံကောင်းသူများထဲမှတဦးဖြစ်သည်လူများစွာထံမှအလားတူတုံ့ပြန်မှုများကိုတွေ့မြင်နိုင်သည်ဤမလုံလောက်မှုများသည် Creative Society သည်မိတို့၏အိမ်မက်များကိုခိုးယူနေသည်ဟုတိုင်ကြားထားသည်ဤအရာသည်ဤကဲ့သို့ဖြစ်သည် I should be at work slaving away for my retirement ဒါရီအားလုံးမှားနေတယ်ငါဒီမှာမနေသင့်ဘူးအငိမ့်စားယူဖို့ကျွန်တော်ကအလုံးမှရှိသင့်တယ်အသက်ကြီးလာတာနဲ့အမျှနှစ်တွေကြာလာတာနဲ့အမျှငါစုဆောင်းမိလာတဲ့ယောဂါတွေအသုံးစရိတ်ငွေတွေနဲ့တခြားအရာအလုံးကိုမင်းငါကိုလူရက်ဖို့တတိရှိလိုက်တာဘိုးဘွားရိတ်တာမှာအသက်ကြီးလာတာနဲ့အမျှအိမ်မက်တွေကိုမင်းခိုးယူသွားပြီအခုဆိုအသက်900ပြည့်တဲ့အထိငငယ်ရွယ်ရွယ်နဲ့ကျန်းမာပြေးရလိမ့်မယ်ဒါပေမဲ့ကျွန်တော်85နှစ်အတွက်ပဲစီစဉ်ထားပြီးအားလုံးစီစဉ်ပြီးပါပြီငါမှာယောဂစရင်တောင်အစဉ်သင်ရှိတယ်တင်ဖန်တီးမှုဖွဲ့စည်းနဲ့လူတိုင်းကိုတင်သည်စိတ်ဆိုးနေပြီဖြစ်သည် TikTok အကောင့်တိုင်းကနေဒီအကြောင်းကိုကြားပါတယ်ငါကန်ကောင်းတယ်ငါကတတိရှိသူတယောက်ပါဒါပေမဲ့တခြားသူတွေတော့မဟုတ်ဘူး Creative Society ကပေးသမျှကိုသူတို့လိုချင်တယ်ကျွန်ုပ်ကဲ့သို့လူများကျွန်ုပ်တို့သည်ကျွန်ုပ်တို့ဆုံးရှုံးရမည့်အရာအကြက်အတင်းများစည်ရဲမွဲတေမှုစစ်ပွဲများအကြမ်းဖက်မှုများနှင့်ညီးငွေပွဲဘဝတို့ကိုနားလည်ပါသည်ကျွန်ုပ်၏စကားများကိုမှတ်သားပါတီထွင်ဖန်တီးမှုအဖွဲ့အစည်းမှထောက်ခံသူများကျွန်ုပ်တို့အားလုံးသည်တင်နှင့်တိတ်လုရက်များအပေါ်တွင်အာရုံစိုက်နေမည်ဖြစ်ပါသည်တင်၏အကြံစီများကိုဖျက်ကျော်ပါကကျွန်ုပ်တို့သည်တင်အားမြည်သည့်အခါမျှခွင့်လွှတ်မည်မဟုတ်ပါ And we hear this quite often. Yes, it may seem irrational from the outside, but those who tell us this consider themselves normal people. The reasoning you heard may sound like madness, but we do encounter it. Many people simply refuse to see their own benefit in the Creative Society. အတိတ်ပဲမဲ့တဲ့အတန်ဖြစ်နိုင်ပေမဲ့ငါတို့ကဒီလိုအတိတ်ပဲမဲ့စွာနေထိုင်နေကြတာပါဒါကိုခဏခဏကြားရတယ်ဟုတ်တယ်အပြင်မှာကအတုံးမကျတဲ့ပုံပေါက်ပေမဲ့ဒါကိုပြောပြတဲ့သူတွေကသူတို့ကိုသူတို့တာမန်လူတွေလို့ယူဆတယ်တင်ကြားလိုက်ရတော့ကြိုးကြောင်းဆင်ခြင်မှုသည်ယူသွတ်သွားပုံရတော့လဲကျွန်ုပ်တို့ကြုံတွေ့နေရပါသည်လူများစွာသည်တီထွင်ဖန်တီးမှုလူဖွဲ့စည်းတွင်မင်းတို့၏ကိုယ်ပိုင်အကျိုးကိုမမြင်လိုကြပါအသက်ကြီးတာနဲ့ယောဂါတွေပြောင်းမှာကိုကြောက်တဲ့သူတွေအများကြီးရှိတယ်ဒါဟာခေတ်သစ်လူသားတွေရဲ့ကြေကွလက်စရာပါပဲလူသားများအနေနဲ့ကျွန်ုပ်တို့သည်ကျွန်ုပ်တို့၏အကြောင်းပြချက်မိမိကိုယ်ကိုထိမ့်သိမ်းမှုအတွက်ကျွန်ုပ်တို့၏ဗီဇကျွန်ုပ်တို့၏လူသားဆန်မှုအရေးကြီးဆုံးမှာကျွန်ုပ်တို့သည်ကျွန်ုပ်တို့၏ကိုယ်ပိုင်အနာဂတ်ကျွန်ုပ်တို့ချစ်ရသူ၏အနာဂတ်အတာမကဘဝကိုယ်တိုင်အတွက်ပါတာဝန်ဆုံးရှုံးသွားကြသည်ကျွန်ုပ်တို့သည်Biden Trump ဖြစ်တဲ့နှင့်အခြားသူများကဲ့သို့သောလူများထံကျွန်ုပ်တို့၏ဘဝတာဝန်ကိုလွှဲပြောင်းပေးသည့်အတိုင်းကျွန်ုပ်တို့ကိုယ်တိုင်အတွက်တာဝန်များဆုံးရှုံးခဲ့ပါသည်ထို့ကြောင့် Creative Society ကိုတိဆောက်ခြင်းသည်အောင်မြင်ရန်မဖြစ်နိုင်သောအကြောင်းရင်းဖြစ်ပါသည်သနာစရာတော့ဟုတ်ပါတယ်သနာစရာကဘာကြောင့်လဲရှင်းပြပါမယ်
Creative Society သည်ကျွန်ုပ်တို့အိမ်မက်ပင်မမတ်နိုင်သောအခွင့်အရေးများကိုပေးသည်ဥပမာအားဖြင့်လူတိုင်းအတွက်မျိုးစိတ်ကန့်သက်ချက်ထက်ကျော်လွန်၍အသက်ရှည်ရန်စဉ်းစားကြည့်ကြပါစို့အသက်ကြီးတဲ့လူတောင်မှနှုတ်ပြိုပြီးအနှစ်1500အသက်ရှင်နိုင်တဲ့ Trump ငငယ်ရွယ်နှင့်ပင်စိတ်ကူးယဉ်ကြည့်ပါ Creative Society သည်တရားရုံးကသူ့ကိုစီရင်ချက်ချခဲ့သည့်နှစ်ပေါင်း900လုံးကိုသူထမ်းဆောင်နိုင်သည့်တစ်ခုတည်းသောနည်းလမ်းဖြစ်သည်အဲဒီနောက်မှာတော့သူအပြင်ထွက်ပြီးအချိန်တိုင်းတာတစ်ခုအထိလွတ်လွတ်လပ်လပ်နေထိုင်နိုင်ပါတယ်ကျွန်ုပ်တို့သည် Creative Society သို့ဝင်ရောက်ပါကလူတိုင်းလွတ်ငြိမ်းချမ်းသာခွင့်ရရှိနိုင်ရန်လူများကအဆိုပြုခဲ့သည်လူတိုင်းသည်တန်ရှင်းသောကြောက်တုံးဖြင့်ပြန်လည်စတင်ရန်အခွင့်အရေးရပါလိမ့်မည်ပြီးတော့ Trump ကလွဲရင်လူတိုင်းကိုအကြံပြုပါတယ်သူ့ကိုယ်ပိုင်ထောင်တွင်းဖြစ်ရမှန်ရှိုးကိုလက်ခံကျင်းပနိုင်သည့် Truman Show ကိုမှတ်မိကြသေးရဲ့လားသူကတရုတ်ဆောင်ရတာကိုနှစ်သက်ပြီးအာယုံစူးစိုက်မှုကိုနှစ်သက်တဲ့အတွက်ဒါက Trump Show ဖြစ်မှာပါပြီးတော့အနှစ်900လောက်သူ့ကျင်းခန်းကနေအသက်ရှင်နေတာကိုကျွန်တော်တို့စောင့်ကြည့်နိုင်ပါတယ်ကောင်းပြီဒါက Creative Society တိစောက်ဖို့မထိုက်တန်ဘူးလားမကြိုက်ရင်တခြားပါပြောနိုင်မလဲဒါပေမဲ့လေးနဲ့တဲ့မှတ်သားမှုတစ်ခုကတော့ဒါကကျွန်တော်တို့ရဲ့ပြဿနာပါကျွန်ုပ်တို့လူသားများအနေဖြင့်အစင်မပြေမှုတစုံတရာကိုမကြားကျင်သလိုကျွန်ုပ်တို့၏နေ့စဉ်ဘဝကိုအနှောက်အယှက်ဖြစ်စေမည့်မြည်သည့်အရာကိုမျှမလုပ်ချင်ကြပါကျွန်ုပ်တို့သည်ကျွန်ုပ်တို့၏တာဝန်ကိုမိမိကိုယ်တိုင်မှအခြားသူများထံကူးပြောင်းသည်ကိုယ့်ဘဝအတွက်ဘသူကိုအနှင်းထားတာလဲငါတို့ရဲ့ခေါင်းဆောင်တွေအာဏာရှိသူတွေမှန်ပါသည်ရလက်ကပါလဲဒါကငါတို့ကိုဘယ်ကိုခေါ်သွားတာလဲကျွန်တော်တို့လူဖွဲ့စည်းကိုအရွယ်ရောက်ပြီးသူအဖြစ်ကြီးကြရအောင်ဤ conference သည်စဉ်းစားတွေးခေါ်မှုဉာဏ်ရည်ထက်မြက်သူများမင်းအတွက်အမေရိကန်များအတွက်အမေရိကန်ဤတကယ်အထက်တန်းစားများအတွက်ဖြစ်သည်စဉ်းစားကြည့်ပါတကိုးကြီးသူများတွင်မြည်သူကလူတို့၏ဘဝကိုဂရုပြုမည်နည်းဩဇာအာဏာရှိသူများသည်ကျုပ်တို့၏အသက်တာကိုဂရုပြုကြလိမ့်မည်အာဏာရှိသူများသည်အခြားအရာတစ်ခုခု၌မြင်မွန်းနေကြသည်ဥပမာအားဖြင့်အာဏာပိုင်များသည်အခြားနိုင်ငံကိုကူညီသောအခါတွင်လူများကိုပြုစုစောင့်ရှောက်လိုစိတ်ရှိပုံရတော့လဲထိုနေရာတွင်မိတို့၏ကိုယ်ပိုင်ကြိုးစည်းပွားကြောင့်သာလုပ်နေခြင်းဖြစ်သည်ကိုလိန်ညာနေတာရက်လိုက်ရင်ဘာကိုမျှော်လင့်လဲရာသီဥတုကတ်ဆိုးတွေကြုံလာရင်ကဲတင်နိုင်လိမ့်မယ်လို့မျှော်လင့်ပါတယ်အကူအညီတွေရှိလာမယ်လို့မျှော်လင့်ပါတယ်ခဝဲရက်ကိုတတိယပါကြောက်စရာအကောင်းဆုံးအဖြစ်ဆိုအိမ်မက်ဆိုးကြီးမိတဲ့ရှိလူတွေကိုစွန့်ပစ်ပြီးအော်ဟစ်ပြီးအာနာပိုင်တွေစီကနေအကူအညီမပေးပဲအဲ့ဒါငါတို့ရဲ့အဖြစ်မှန်ပဲငါတို့နိုင်ငံတည်းမကဘူးစတွန်ဒန်နီယိုကိုတတိယကြရအောင်စက်တင်ဘာ10ရက်ကလက်ပြားကိုတိုက်တဲ့အင်းဤဒီလိုင်းဒီအလွန်ကြောက်စရာကောင်းပြီးဒါနာမျိုးရှိကြီးမားသောစီနှစ်ခုကိုချက်ချင်းကျိုးပေါက်သွားခဲ့သည်ရေတံချိန်တန်းပေါင်းများစွာသည်ဟင်းဤလမ်းပေါ်ရှိအရာအလုံးမျောပါသွားသည်လူနေရက်ွက်များလမ်းများကားများအားလုံးသည်ထာဝရပြောက်ကွယ်သွားခဲ့သည်ဒွမ်းနာမျိုးဤလူနေရက်ွက်တစ်ခုလုံးသည်လူများနှင့်အတူပင်လယ်ထဲသို့မျောပါသွားခဲ့သည်မျိုးဤလေးပုံတစ်ပုံသည်ကဘာမြေပြင်ကိုတုတ်တင်ပယ်ရှင်းခဲ့သည်မုန်တိုင်းသည်စက်တင်ဘာ12ရက်၌ပြီးဆုံးသွားတော်လဲသေဆုံးသူအရေအတွက်မှာနေ့စဉ်နှင့်အမျှတိုးလာနေဆဲဖြစ်သည်ယနေ့အထိတရားဝင်စည်ရင်အရာသေဆုံးသူ17သူညခန့်ရှိသည်ကျွန်တော်ပြောတာကြားရဲ့လားတဲ့တစ်ထောင်လောင်းတွေပဲတွေ့တယ်ပင်လေသည်ကမ်းပေါ်၌အလောင်းများလွင့်စင်နေစေသို့သောရင်းတို့အပြင်လူတစ်ဆက်သူညကျော်ပျောက်ဆုံးနေသည်ဟုတရားဝင်ယူဆထားသည်မုံတိုင်းရဲ့အားကောင်းမှုနဲ့ပတ်သက်ပြီးဘသူကမှသတိပေးခဲ့တာမရှိဘူးလို့လည်းအသက်ရှင်ကျန်ရစ်သူတွေကပြောပါတယ်။ရဲ့ဘဝတွေကိုလစ်လျူရှုထားတယ်ဆိုတဲ့အချက်ကိုဘယ်တော့မှသိမှာမဟုတ်ဘူး။ရင်နွေးပူပူထဲမှာလဲလျောင်းရင်းနဲ့မင်းမသိတဲ့ဘဝမှာမတွေ့ဘူးသေးတဲ့လူတွေအကြောင်းတွေးနေမှလား။ဒါမှမဟုတ်စစ်မိသားစုအတွက်ခိုးယူထားတဲ့ပတ်စံတွေဘယ်လောက်ရှိမလဲဆိုတာကိုသင်စဉ်းစားမိမှာလားမင်းရဲ့မြေးတွေကမင်းကိုဘယ်လောက်လေးစားကြမလဲမင်းဘယ်လောက်မိုက်လဲမင်းစည်းစိမ်ဥစ္စာတွေဘယ်လောက်စုဆောင်းထားလဲသူတို့ဘဝတစ်ခုလုံးအတွက်ဘယ်လောက်လုံလောက်မလဲဆိုတာမင်းတွေ့ကြည့်မိလားမင်းခိုးယူထားတဲ့ပတ်စံတွေကိုမင်းချီးကျူးဖို့မင်းရဲ့ရာဇပလင်နဲ့မင်းရဲ့အနာဂတ်အတွက်မင်းနဲ့မင်းရဲ့သားစဉ်မြေးဆက်တွေလုံခြုံအောင်ရုန်းကန်ရလိမ့်မယ်အထက်တန်းစားမျိုးနွယ်အသစ်တစ်ခုဖန်တီးရဲ့မျိုးနွယ်စုအသစ်တစ်ခုဤတည်ထောင်သူဖြစ်လာရန်သင်ကြိုးစားမည်ဖြစ်သည်ကိုမလိန်ညာရင်ပါဝါရထားတဲ့သူတွေအားလုံးလိုပဲမင်းပြုမှုတာကိုဝန်ခံပြီးသူတို့လုပ်တဲ့အတိုင်းလုပ်မှာပဲဒါကိုမင်းငါတို့ကိုဝန်ခံစရာမလိုဘူးမင်းငါတို့ကိုလိန်လိမ့်မယ်ဒါပေမဲ့ကိုရိုးရိုးသားသားဖြေပါဒီလိုကြီးမားလာတဲ့စွမ်းအားတွေနဲ့တင်မသိတဲ့လူတွေရဲ့ဘဝတွေကိုတကယ်ပဲတွေးနေမှာလားတကယ်တော့အခုအချိန်မှာတော့အဲ့ဒီအာဏာကိုမကင်ထားပဲလက်တွေ့မှာတင်တဦးစီကတင်ဒါမှမဟုတ်တင်ချစ်ရသူမဟုတ်တဲ့အတွက်ကြောင့်ဒုက္ခရောက်နေသူတွေကိုဂရုမစိုက်ဘူးဆိုတာတင်သဘောတူပါလိမ့်မယ်တစ်ဖက် What's cheaper? Let's look at things rationally as adults. ဟုတ်တယ်အဲ့ဒါငါတို့ဘဝရဲ့တကယ်လက်တွေ့ပါပဲပြီးတော့လူတော်တော်များများမှာမေးစရာရှိတယ်ငါတို့ကတကယ်အာဏာမရှိတာလား
ဒီနေ့အခြေအနေမှာဟုတ်တယ်ငါတို့ကကျွန်ုပ်တို့အတွက်အခွင့်အရေးတစ်ခုခုရရင်ကျွန်ုပ်တို့သည်တီထွင်ဖန်တီးမှုလူဖွဲ့စည်းသို့မဟုတ်ပကံခေါက်လက်ပြေမှအဆိုပြုသည့်ပုံစံကိုရွေးချယ်ရန်လိုအပ်သည်တတိယရွေးချယ်ခွင့်ကိုမြည်သူမျှအကြံပြုထားခြင်းမရှိပါဤရွေးချယ်မှုနှစ်ခုကိုကျွန်ုပ်တို့မရွေးချယ်ပါကရာသီဥတုကတ်ဆိုးများသည်ကျွန်ုပ်တို့တဦးစီထံရောက်လာမည်ဖြစ်သည်ကတ်ဆိုးများကိုရှော့ချရန်အလားအလာမရှိကြောင်းသင်နားလည်ထားပြီးဖြစ်သည် Unfortunately, ဒါပေမဲ့ကျွန်ုပ်တို့ဟာစီးလုံးညီညွတ်ပြီးကိုယ်အတွင်းစွမ်းအားကိုရှာဖွေမယ်ဆိုရင်တဘာဝအတိုင်းကျွန်ုပ်တို့ဟာ creative society တစ်ခုကိုတည်ဆောက်နိုင်တယ်လို့ Egan College ရဲ့အကြံပြုချက်တွေကိုအကောင့်ထဲပေါ်နိုင်ပါတယ်။တင့်အိမ်တင်သားသမီးများနှင့်မိဘများ၏ဘဝများကိုထိမ့်သိမ်းဆောင်ရှောက်မည်ဖြစ်ပြီးပုံမို၍လူသားဆန်ပြီးဖြောင့်မတ်သောကဘာတွင်တင်နေထိုင်နိုင်မည်ဖြစ်သည်။တင်သည်တင်၏အသင်းတော်များကိုတက်ရန်ဖျားသခင်ထံဆုတောင်းရန်တင့်ဝိညာဉ်၏ကဲတင်ခြင်းအကြောင်းကိုတွေးတောကတင့်လုပ်ငန်းကိုတည်ဆောက်ရန်ခွင့်ရရလိမ့်မည်ကျွန်ုပ်တို့၏ကဘာနှင့်ကျွန်ုပ်တို့၏အသက်တာဆက်လက်တည်ရှိနေလိမ့်မည်ဒါဆိုအမေရိကန်တွေဘာလို့တင်လဲ Creative Society ကိုတည်ဆောက်မလားဒါမှမဟုတ် Charlotte ရဲ့စံနမူနာကိုအခြေခံပြီးလူဖွဲ့စည်းတစ်ခုကိုတည်ဆောက်သလားတစ်ကဘာလုံးကသူတို့ကိုထောက်ခံရင်ရွေးချယ်စရာနှစ်ခုလုံးအလုပ်ဖြစ်လိမ့်မယ်ငါတို့ဘာလုပ်ကြမလဲအမေရိကန်တွေ9.45ကြောင်ယခုအချိန်ဒီအမေရိကန်တိုင်းအတွက်အီမေးခွန်းကိုဖြေရန်လိုအပ်သည့်အချိန်ဖြစ်ပြီး Creative Society ကိုတည်ဆောက်ဖို့ခွင့်လန်းဆိုတာသိကြပါတယ်မဖြစ်နိုင်ဘူးလို့ကျွန်တော်တို့မပြောပါဘူးမှန်ကန်သည်ဖြစ်နိုင်ခြေရာခိုင်နှုန်းအနည်းငယ်ရှိပါသည်ဒါပေမဲ့ငါတို့ရင်ဆိုင်ရမယ့်အကြီးမားဆုံးစိန်ခေါ်မှုဆိုတာမင်းကောင်းကောင်းနားလည်ပါတယ်လူများအတွက်အကြီးမားဆုံးသောရှင်သန်မှုပြဿနာမှာရာသီဥတုပြဿနာမဟုတ်ပါအဲ့ဒါကငါတို့အတွင်းကပြဿနာပဲပြဿနာမှာကျုပ်တို့တဦးစီတွင်လူသားဆန်မှုကင်းမဲ့ခြင်းပင်ဖြင့်ဒီကဘာတဝမ်းလုံးရှိလူများသည်တီထွင်ဖန်တီးမှုဆိုင်ရာလူအဖွဲ့အစည်းကိုတိစောက်ရာတွင်ပါဝင်ပတ်သက်နေကြသည်သို့သောဤကဘာမြေကြီးပေါ်တွင်ကျွန်ုပ်တို့တန်ပေါင်းများစွာနေထိုင်ကြပြီးတဦးချင်းစီကိုအတိပေးထားရန်လိုအပ်သောကြောင့်ယင်းသည်သမုဒ္ဒရာအတွင်းတဆက်မျှသာဖြစ်သည်လူများစွာတို့သည်တိတာထင်ရှားသောနားလေသဘောပေါက်ရန်နှင့်နှစ်ကိုပေါင်းဆက်ရန်ရင်းတို့၏စိတ်ပိုင်းဆိုင်ရာစွမ်းရည်များကိုနောက်တစ်ကြိမ်ဆွဲဆက်ရန်တွန်းဆုတ်နေတော်လဲကဘာတဝမ်းရှိ Creative Society မှစေတနာဝန်ထမ်းများသည်ဖြင့်တို့တက်နိုင်သမျှလှုပ်ဆောင်နေကြသည်ဘာကြောင့်လဲဆိုတော့သူတို့ဟာကျွန်ုပ်တို့ရဲ့ကဘာကြိုနဲ့ကျွန်ုပ်တို့ရင်ဆိုင်နေရတဲ့အနေအကိုအမှန်တကယ်နားလည်တာကြောင့်ပါ9.46 Steve လူတော်များများကငါတို့လုပ်သမျှအတွက်ပတ်စံပေးကရလဲလို့တွေးမိတယ်။ email စုတွင်မကြသေးမီကလက်တွေ့ဘဝနမူနာတစ်ခုကိုတင်အားမျှဝေပေးပါမည်။မကြသေးမီကဂျော်ဂျီယာမှ Gregory အမည်ရှိစွမ်းရည်ရှိသောဂီတပညာရှင်တဦးဖြစ်သော Creative Society မှစေတနာဝန်ထမ်းတဦးသည်ဤနီလာခံကိုမြင့်တင်ရာတွင်ပါဝင်ခဲ့သည်။သူက Creative Society အကြောင်းတခြင်းတစ်ပုဒ်ရေးတယ်။သူသည်ယနေ့နီလာခံအကြောင်းအမေရိကန်များစွာလေ့လာသင်ယူပြီးနှုတ်တိုးနှင့်ပူးပေါင်းရန်ဂီတဗီဒီယိုကိုဖန်တီးခဲ့သည်။ Gregory ကဗီဒီယိုရိုက်ဖို့ပတ်စံတောင်မရှိဘူးဖြစ်သွားတဲ့ Gregory သည်တန်းငွေအတွက်ငွေရရန်သူ့ကိုယ်ပိုင်သွေးကိုလှူဒန်းခဲ့ရကြောင်းမကြသေးမီကမှသိရှိခဲ့ရပါသည်။ဒီပြားတို့လိုကမ်းခြေမှာမင်းရဲ့အသက်မဲ့အလောင်းတွေကိုပင်လယ်ကမစေးကြောဖို့လူတွေကမင်းကိုအမှန်တရားကိုအချိန်မီပို့ပေးဖို့လုပ်နေကြတာ။ဒါတွေကတကယ်သူရဲကောင်းတွေပါဤနေရာတွင် Creative Society သည်လှုပ်ဆောင်ရန်လှုံ့ဆော်မှုရရှိပါသည်။ဤဒီမှာလူအများကြားတွင်ဥပမာတစ်ခုသာဖြစ်သည့် Creative Society စေတနာဝန်ထမ်းများသည်ရင်းတို့၏စေ့ဆော်မှုသည်ကိုရေးကိုတာအမျက်မဟုတ်ဘဲလူသားမျိုးနွယ်ကိုကယ်တင်လိုသောဆန္ဒကြောင့်ရင်းတို့လှုပ်ဆောင်သည့်အရာကိုလှုပ်ဆောင်ခြင်းဖြစ်သည်ဒီ conference မှာတင်ပြမဲ့အချက်လက်တွေရဲ့အရေးပါမှုနဲ့လေးနက်မှုကိုနားလည်သဘောပေါက်ပြီးဒီနေ့ကြားနာရတဲ့အချက်လက်တွေကို Gregory ကသူ့ကိုယ်ပိုင်သွေးကိုလှူဒန်းခဲ့ပါတယ်ယနေ့တော့အင်သူဒီအမေရိက၏သူရဲကောင်းတဦးဖြစ်ပြီး Creative Society စစ်မှန်သောစေတနာဝန်ထမ်းဖြစ်သည်သူ့အကြောင်းမတွေးဘူးသူကအမေရိကကိုကယ်တယ်သူကမင်းကိုကယ်တယ်သူသည်တာမန်လူတစ်ယောက်သာဖြစ်ပြီးနှလုံးသားကြီးမားသူဖြစ်သည်သူ့ကိုတင်တော်မသိနိုင်ပေမဲ့တင့်အသက်ကိုကယ်တင်ဖို့သူ့အသွေးကိုစာတေးပြီးသူ့ကိုအယမ်းချစ်တယ်ဒါအမှန်တရားပဲအမှန်တရားကိုကြားနားလည်နိုင်တဲ့လူသားဆန်တဲ့အမေရိကန်လူမျိုးစစ်မှန်တဲ့အမေရိကန်တွေရှိတယ်လို့နားလည်တဲ့အတွက်တင်ဘဝအတွက်အခွင့်အရေးအတွက်သူ့သွေးနဲ့ပေးဆက်နေရတာပါထိုက်တန် Right now is the time when every American needs to answer this question. The chance to build a creative society certainly exists. စွာသောမိတ်ဆွေများချစ်လှစွာသောအမေရိကန်နိုင်ငံသားများတင်သည်ညီလာခံကိုကြည့်ရှုနေစေဖြစ်ပြီးကျုပ်တို့နှင့်အတူရှိနေသည်မှာယနေ့ကျုပ်တို့ဆွေးနွေးနေသည့်အရာ၏အနှစ်သာရကိုနားလည်သဘောပေါက်သောအသိဉာဏ်ရှိသောပုဂ္ဂိုလ်များဖြစ်သောကြောင့်ကျုပ်တို့နှင့်အတူနေပါရိုးရှင်းလွန်းသောစိတ်ထား It's the problem within us. The problem is a lack of humanity in each of us. People all around the world are engaged in building the creative society. But that's just a drop in the ocean
because billions of us live on this earth, and each one needs to be informed. And while many people hesitate to stretch their mental faculties once more to understand the obvious and put 2 + 2 together, volunteers of the Creative Society around the world are doing everything they can. Because they truly understand the danger of our planet, and we, along with it, are facing. Many people wonder where we get the money for everything we do. On this note, I'll share with you a recent life example. Not too long ago, a volunteer from the Creative Society, a talented musician named Gregory from Georgia, participated in promoting this conference. He wrote a song about the Creative Society. He created a music video to help many Americans learn about today's conference and join us. Turned out that Gregory didn't even have the money to come shoot the video. We found out about this only recently, purely by accident, that Gregory had to donate his own blood to get the money for gas. That's what people do to deliver the truth to you in time so that the sea doesn't wash up your lifeless bodies on the shore just like it did to the Libyans. These are the real heroes. This is where the Creative Society gets motivation to take action. And this is just one example among many. Creative Society volunteers do what they do because their motivation isn't personal gain, but the desire to save humanity. Understanding the importance and seriousness of the information that will be presented at this conference, the information you're hearing today, Gregory donated his own blood. Today, he is a hero of America and a true volunteer of the Creative Society. He's not thinking about himself. He's saving America. He's saving you. He's just an ordinary guy with a big heart. You may not even know him, but he loves you so much that he sacrificed his own blood to save your life. That's the truth. He's paying with his blood for your chance at life because he understands that there are people like you, real Americans, thoughtful, intelligent, humane people who can hear and understand the truth, people who are worth it. Dear friends, တွေများချစ်လာစွာသောအမေရိကန်နိုင်ငံသားများတင်ဒီနီလာခံကိုကြည့်ရှုနေစေဖြစ်ပြီးကျွန်ုပ်တို့နှင့်အတူရှိနေသည်မှာယနေ့ကျွန်ုပ်တို့ဆွေးနွေးနေသည့်အရာ၏အနှစ်သာရကိုနားလည်သဘောပေါက်သောအသိဉာဏ်ရှိသောပုဂ္ဂိုလ်များဖြစ်သောကြောင့်ကျွန်ုပ်တို့နှင့်အတူနေပါရိုးရှင်းလွန်းသောစိတ်ထားရှိသူများသည်လက်တွေ့ TV ရှိုးများသို့မဟုတ်ကြောင်းနှင့်ခွေးများ၏ရေစရာဗီဒီယိုများကိုကြည့်ရှုရန်ဤထုတ်လွှင့်မှုကိုဖယ်ရှားပြီးဖြစ်သည်စင်ကြင်ဉာဏ်ရှိသူများသာကျွန်ုပ်တို့နှင့်အတူနေခဲ့ကြပါသည်တင်ကြံရှိနေပြီးတင်ဒီတင်အတွက်အမေရိကန်အားလုံး၏မျှော်လင့်ချက်နှင့်အမှားခံမှုကိုကိုစားပြုသူများအတွက်ယခုကျွန်ုပ်တို့သည်အရေးကြီးဆုံးအချက်အလက်များကိုမျှဝေပါမည်။ဒါဒီဥရုဖောက်ပြန်မှုကိုကင်တွယ်ဖြေရှင်းရန်ရွေးချယ်စရာနှစ်ခုကိုကျွန်ုပ်တို့နားလည်သဘောပေါက်ပြီးအကောင့်ထဲပေါ်ရန်ခက်ခဲသည့်ထို့ကြောင့်အထက်ဖော်ပြပါအရာအလုံးအပေါ်အခြေခံ၍ကျွန်ုပ်တို့သည်တင့်အားချစ်လာစွာသောအမေရိကန်နိုင်ငံသားများအားမိန့်ခွန်းပြောကြားလိုပါသည်ကျွန်ုပ်တို့သည်လက်တွေ့ကျကျကဲတင်နိုင်သောအရာကိုသိသိရမည်ဟုကျွန်ုပ်တို့သဘောပေါက်ထားပါသည်အရေးအကြီးဆုံးကတော့အမေရိကန်အထက်တန်းစားတွေကိုကဲတင်ရမယ်စီးမြင့်ချတဲ့အထက်တန်းစားတွေမဟုတ်ဘူးရုပ်မြင်သံကြားမှာငါတို့ကိုအရက်ရှည်တဲ့ပုံမြင်တွေပြောပြတဲ့ငါတို့ကိုကြိုးကင်တယ်ငါတို့တိုင်းပြည်ကိုလူရက်တယ်ဒါပေမဲ့တကယ်အထက်တန်းစားမင်းချရတဲ့အမေရိကန်တွေရှေ့တိုးတွေးခေါ်တတ်သူအလုပ်ပင်ပန်းဆုံးအမေရိကကိုတိဆောက်သူတွေထောက်ခံပြီးဒီနေ့အထိဆက်ပြီးထောက်ခံသူတွေတင်တွေးခေါ်လူသားဆန်ပြီးတနာကျင်နာတတ်တဲ့အမေရိကန်လူမျိုးအဲ့ဒါကြောင့်နောက်ဆက်တွဲကြားရမယ့်အရာတွေကိုမျှဝေပေးသွားမှာပါကျွန်ုပ်တို့ဒီအမေရိက၏စစ်မှန်သောစိတ်ဓာတ်ကိုထိန်းသိမ်းရန်တခုတည်းကိုသာလှုပ်ဆောင်နေပါသည်We were offered enormous sums of ဒီနေ့ money ကျွန်ုပ် for တို့ the မျှဝေမိ information အချက် we're လက် about အတွက် to share with ကြီးမား you. သောငွေပမာဏကိုကျွန်ုပ်တို့ကမ်းလှမ်းထားပါသည် corporation တစ်ခု၏ကိုယ်စားလှယ်တဦးသည်ကျွန်ုပ်တို့အား corporation တစ်ခုစီမှဒေါ်လာ2ဘီလီယံ၏အချက်လက်များကိုအများသူငါသိရှိစေရန်နှင့်ရင်း corporation တစ်ခု၏တည်တံ့အသိပညာဖြစ်စေရန်အတွက် corporation တစ်ခုစီမှဒေါ်လာ1ဘီလီယံကိုကမ်းလှမ်းခဲ့သည်ဒေါ်လာ2ဘီလီယံသည်များပြားလာသောပမာဏဖြစ်သည်မှာသိချပါသည်ဒီနိုင်ပေးရင်သူတို့ပို့ပေးမယ်လို့ယုံကြည်ပါ
ပါတယ်တိုးတော့ငွေယူခြင်း would be သည် an unfair step. တရားမျှတမှုမရှိသောခြေလှမ်းဖြစ်လိမ့်မည်ငါတို့အတွက်အကျိုးရှိပေမဲ့မင်းအတွက်မတရားဘူးကျုံတို့သည်စစ်မှန်သောအမေရိကန်နိုင်ငံသားအဖြစ်ဆောင်ရွက်လိုပြီးဒီအချက်လက်ကိုတင့်ထန်ပေးဖို့ရန်ရွေးချယ်ခဲ့သည့်အမေရိကသည်ကျုံတို့အတွက်တစ်ခုထက်ပိုအဓိပ္ပာယ်ရှိသည့်ဤစကားများသည်လှပသောစကားလုံးများမဟုတ်ပါငါတို့အတွက်ဒါကဘဝရဲ့အမှန်တရားပဲထို့ပြင်ကျုံတို့သည်ထိုဘီလီယံပေါင်းများစွာကိုသုံးစွဲရန်အချိန်ပင်မရှိခဲ့ပါရာသီဥတုကဆိုးတွေကြောင့်ငွေကြေးအလုံးမကြခင်တရှိတော့မှဖြစ်ပြီးတော့ရာသီဥတုကလည်းကျွန်တော်တို့ကိုပျက်စီးစေမှာဖြစ်ပါတယ်ထို့ကြောင့်ငွေသည်ဘာမှမဟုတ်တန်ဖိုးအရှိဆုံးမှာတင်ဖြစ်သည်ကျွန်တို့ဖော်ပြတော်မူအရာကိုနားလည်နိုင်သောအသိဉာဏ်ရှိသောသူများဤအချက်လက်ကိုသိလျော်စွာတုံ့ပြန်ပြီးဟင်းတို့၏အသက်ကိုထိမ့်သိမ်းထားနိုင်သူများဖြစ်သည်တကယ်အထက်တန်းစားတွေဖြစ်တဲ့မင်းလိုလူတွေကျွန်ုပ်တို့၏အထက်တန်းလွှာများသည်ကဲတင်ခြင်းရမည်ဟုကျွန်ုပ်တို့ယုံကြည်သောကြောင့်ကျွန်ုပ်တို့၏ကမ္ဘာမြေကြီးရှင်သန်နေပါကသူတို့သာလျှင်ပျက်စီးနေသောအမေရိကကိုပြန်လည်တည်ဆောက်နိုင်ပြီးတင်း၏ကြီးမြတ်မှုကိုပြန်လည်ရရှိရန်ဖျားသခင်အလိုရှာဤသောကြောင့်ဖြစ်သည်ငါတို့ဘာကြောင့်စိတ်ပြည့်စရာလို့ပြောတာလဲဘာပဲလုပ်လို့ဘလို့ပုံစံပဲဖြစ်ဖြစ်အမေရိကဟာပြတ်သုံးသွားလိမ့်မယ်လုံးသူညမမျှော်လင့်ထားပေမဲ့အရေးပါတဲ့အဖို့တော့ဘလို့ပဲဖြစ်ဖြစ်ခံစားရလိမ့်မယ်ဘဲကြောင့်ဒုက္ခဖြစ်နေပြီမို့လားဟာဝိုင်ရီကိုတတိယပါဟာဝိုင်ရီသာမကဒါဒီဥဒုကငါတို့အမေရိကကိုထိခိုက်စေနေပြီးဒါအမှန်တရားပဲ And not only Hawaii. The climate is already ravaging our America, and that's the truth. And now, we're moving on to the most critical information that we have worked on for many years. Take a close look at the map of America. Do you see the red, yellow, and the green zones? This map ကိုဒီနှစ်ပေါင်းများစွာလှုပ်ဆောင်ခဲ့သည့်အရေးကြီးဆုံးသောအချက်လက်စီတို့ဆက်သွားနေပါသည်အမေရိကမြေပုံကိုအနီးကပ်ကြည့်ကြည့်ပါအနီရောင်အဝါရောင်နှင့်အစိမ်းရောင်စုံများကိုသိမြင်ပါသလားဤမြေပုံသည်ကျွန်ုပ်တို့နိုင်ငံရှိမတူညီသောဒေသများတွင်ဆိုးရွားလာသောရာသီဥတုကဆိုးများမြင့်မြကြကြကြုံတွေ့ရမည်ကိုပြသထားသည့်အနီရောင်နယ်မြေများသည်တဘာဝဘေးအန္တရာယ်ကြောင့်ပျက်စီးသွားမည့်စုံများကိုကိုစားပြုပြီးလူမနေထိုင်နိုင်သောဥစွာဖြစ်လာသည်ဤအရာသည်မြည်သည့်အချိန်တွင်မဆိုဖြစ်ပွားနိုင်တော့လဲယခုမှငါခုနှစ်နှစ်ထက်နောက်မကျစေရပါအဝါရောင်စုံများသည်အနီရောင်များထက်အနည်းငယ်နောက်ကျပြီးမှပြက်ဒီနေ့နေရာများဖြစ်သည်စိမ့်လန်းသောစုံများသည်အရှိကြဆုံးနေထိုင်နိုင်သောနေမြေများဖြစ်သည်လေးစားအပ်ပါသောအမေရိကန်လူမျိုးများတင်သည်ရင့်ကျက်ပြီးဉာဏ်ရည်ထက်မြက်ပြီးတင်းတင်းရောက်ပတ်စွာပြုမှုနိုင်သောပုဂ္ဂိုလ်များဖြစ်ပါသည်သို့သောနှင်းမြန်စွာပြင်းထန်လာသောကတ်ဆိုးများကိုထည့်သွင်းစဉ်းစားခြင်းဖြင့်အောက်ပါလှုပ်ဆောင်ချက်ကိုကျွန်ုပ်တို့အကြံပြုအပ်ပါသည်ကဲ၍တင်သည်အနီရောင်သို့မဟုတ်အဝါရောင်စုံတွင်နေထိုင်ပါကတိတ်အိမ်သို့မဟုတ်တိုက်ခန်းကိုရောင်းပြီးအစိမ်းရောင်စုံသို့ပြောင်းရွှေ့ပါယူသွတ်သောအလင်းစလိုမရှိပါလူအနှဲငယ်ကလာမည့်ကတ်ဆိုးများကိုအပြည့်အဝသဘောပေါက်တော်လဲတင့်ပိုင်ဆိုင်မှုကိုဈေးနှုန်းကောင်းကောင်းဖြင့်ရောင်းချရန်အခွင့်အရေးရှိသည့်ဤဒီမှာတင့်ကိုတင်မိဘများနှင့်တင့်ကလေးများကိုကင်းတို့၏ဘေးကင်းစေရန်ဂရုစိုက်ရန်အခွင့်အရေးဖြစ်သည့်တင့်တွင်လုပ်ငန်းတစ်ခုရှိလျင်ငင်းကိုနေရာရွှေ့ရန်သို့မဟုတ်သိမ်းရောင်စုံတွင်လုပ်ငန်းအသစ်တစ်စတင်ရန်စဉ်းစားပါသို့သောလုပ်ငန်းမျိုးစားအသစ်ကိုရွေးချယ်သည့်အခါတွင်ဖေးမြန်စွာပြောင်းလဲနေသောရာသီဥတုအခြေအနေများကိုဆင်ခြင်သုံးသပ်ပြီးလူသားအလုံး၏ဘဝကဲ့သို့တင့်ဘဝသည်တူညီတော့မည်မဟုတ်ကြောင်းကိုထည့်သွင်းစဉ်းစားပါဒီဘဝရဲ့အကြောင်းနည်းနည်းပြောမယ်ယခုအချိန်မှာတင့်အိမ်အစ်စ်ကဘယ်လိုမျိုးဖြစ်တင်တယ်လဲတင်နဲ့တင့်ချရသူတွေကိုရှင်းတန်နိုင်ခြေကိုတိုးမြင့်လာစေဖို့အတွက်တင့်အိမ်အစ်စ်ကဘယ်နေရာမှာတည်ရှိတင်လဲဆိုတာကိုစစ်စစ်ဆက်ဆက်လေ့လာကြည့်ရအောင်ကဲ၍တင်သည်စိမ့်လန်းသောစုံတွင်အိမ်တလုံးကိုဝယ်ယူမည်ဆိုပါကရင်းသည်ခိုင်ခန့်သောကြောက်တုံးနေရန်များဖြင့်တစ်ထပ်တိုက်ဖြစ်တင်သည်အထက်မြင့်အဆောက်အအုံများသည်နလီနှင့်လေးစင်နာမောင်းတံကိုခံနိုင်ရရှိပြီးပြိုကျနိုင်သည့်ထို့ကြောင့်အထက်မြင့်အဆောက်အအုံများသို့မဟုတ်နှစ်ထပ်အဆောက်အအုံများတွင်တိုက်ခန်းများကိုပမာမတုညရဲ့တင်ပါအိမ်တလုံးဆောက်ရန်ဆုံးဖြတ်ပါကအခြားထပ်များအားလုံးသည်မြေပြင်အောက်တွင်ဆောက်လုပ်ထားသည့်အများဆုံးတစ်ထပ်ဖြစ်ကြောင်းသိကြပါစေအိမ်၏အခြေခံအုတ်မြစ်ကိုကွန်ကရစ်ဖြင့်ခိုင်ခန့်စေပြီးနေရန်များနှင့်အမိုးများကိုခိုင်ခန့်စေပါသည်
ထက်မြင့်အဆောက်အအုံများနှင့်ဝေးကွာသောနေအိမ်များကိုဝယ်ယူသို့မဟုတ်စောက်ပါတင့်အိမ်ကြီးတွင်မိုးမျှော်တိုက်များသို့မဟုတ်ငါးထက်တိုက်များရှိနေပါကယင်းတို့သည်အလွန်အန္တရာယ်များနိုင်ကြောင်းသတိရပါလာမည့်နှစ်များတွင်ကျွန်ုပ်တို့နိုင်ငံတွင်တနအီလျင်မိုင်300ကီလိုမီတာ900နှုန်းဖြင့်ဒေစင်နှမောင်းကဲ့သို့သောဟာရီကိန်းမုန်တိုင်းများဖြစ်ပေါ်လာမည်ဖြစ်သည့်အထက်မြင့်အဆောက်အအုံများကိုအပိုင်းပိုင်းဖြိုခွဲရန်ကြီးမားသောစွမ်းအားများရှိလိမ့်မည်ပြီးတော့ဒီအဆောက်အဦအပိုင်းအစတွေကမင်းအိမ်အပါအဝင်သူတို့ရဲ့လမ်းကြောင်းမှာရှိတဲ့အရာအလုံးကိုဖျက်ဆီးပစ်လိမ့်မယ်ထိုကဲ့သို့ဟာရီကိန်းများရှောင်လွှဲ၍မရသောကြောင့်လေတိုက်ခြင်းမှအကာအကွယ်မဲ့တောင်ဆောင်များပေါ်တွင်ရှိသောအဆောက်အအုံကိုရှောင်ပါတောင်ကုန်းတွေကြားမှာအိမ်ဝယ်တာဒါမှမဟုတ်စောက်တာပိုကောင်းပါတယ်ဒါပေမဲ့ရေကြီးရေရှမ်းမှုမဖြစ်ဖို့ဘလို့အခြေအနေမျိုးမှာမှနိုင်ပါတဲ့နေရာကိုရွရွေးချယ်တင်ပါတယ်ဒီလှုပ်ဆောင်ချက်များသည်တင်းနှင့်တင့်မိသားစု၏လုံခြုံမှုကိုသေချာစေရန်ကူညီပေးပါလိမ့်မည်တင့်အသက်တာနှင့်တင့်ချစ်ရသူ၏အသက်ကိုတင့်အိမ်နီးနားချင်းများထက်နှစ်ရက်ပို၍တက်တန်းတိုးမည်ဆိုပါကတိတိတာတာပင်ဒါဟာအသက်ပါထိုက်တန်ပါတယ်။သင်သိထားပြီးဖြစ်သည့်အတိုင်းလူလောကတွင်အလွန်သာယာသောနှစ်များ9နှစ်သာကျန်တော့သည်သို့တော်ရာသီဥတုဘေးရန်နေရသည်ယနေ့ပင်နေ့စစ်အချိန်မရွေးဖြစ်ပွားနိုင်သောကြောင့်တင့်တွင်9နှစ်ရှိသည်ဟုမဆိုလိုပါ။သင်အားလုံးသည်အရွယ်ရောက်ပြီးဉာဏ်ရည်ထက်မြက်သူများဖြစ်ကြပြီးသင်ကိုယ်တိုင်နှင့်တင်ချစ်ခင်သူများကိုကဲတင်ရန်အတွက်ထိတ်လန့်မှုမဖြစ်ပွားမီကောင်းစွာလှုပ်ဆောင်ရမည်ကိုသင်နားလည်ပါသည်။ရာသီဥတုကဆိုးကြီးကကျွန်တော်တို့နိုင်ငံရဲ့ဒေသတစ်ခုကိုတောင်ပျက်စီးသွားခဲ့ရင်ဘာတွေဖြစ်လာမလဲဆိုတာတွေးကြည့်လိုက်ပါ။တင်နေထိုင်ရာဒေသဖြစ်လင်ကောမင်းရှင်တန်ဖို့ကံကောင်းနေရင်တောင်သက်ရှင်နေပေမဲ့မင်းရဲ့အိမ်ဟာပျက်စီးတော့မှာမို့လို့မင်းမရောက်နိုင်တော့ဘူး။ဆိုလိုချင်တာကပိုလုံကြုံတဲ့စုံမှာအိမ်တစ်လုံးဝယ်နိုင်မှာမဟုတ်ဘူး။ဒါကြောင့်တင့်မှာအခွင့်အရေးရှိနေချိန်မှာအခုပဲလှုပ်ဆောင်လိုက်ပါတင်နားလေသည့်အတိုင်းရာသီဥတုသည်ငြိမ်သက်စပြုလာပြီးပုံမကောင်းမွန်လာမည်ဟုအရေးအယောင်များမရှိပါအခြေအနေတွေပိုဆိုးလာမယ်။ကဲလုပ်ငန်းကိုဆက်သွားကြရအောင်လုံခြုံသောနေရာသို့ပြောင်းရွှေ့လျင်တင့်မိသားစုကိုကျွေးမွေးနေထိုင်ရန်တစ်ခုခုလိုအပ်နေသေးသောကြောင့်ယင်းသည်မရှိမဖြစ်လိုအပ်သောကဏ္ဍတစ်ခုဖြစ်သည် Dear Americans, right now, we're giving you information that will help you to preserve your capital. While few currently understand the catastrophic events that will soon affect the most countries worldwide, including America, you have the opportunity, unlike others, to preserve your assets and reorient your business. Because your assets are not just your wealth, but also America's wealth. If we become impoverished, our country will too. By taking care of your capital, we can maintain the dominant position of our great nation. Right now, we will name the territories and specific countries that will be destroyed by the natural disasters sooner than others. Dear Americans, if you work, collaborate with, or your business depends on these countries, reconsider your relationship with them no matter how advantageous they may seem. The first countries that will cease to exist in the next 5 to 7 years are Japan, China, India, Italy, the United Kingdom, and the countries in the Arabian Peninsula. This is due to the geological structure of these territories and their vulnerability to climate disasters. All other countries will survive a little longer, but ultimately, they will face the same fate. Today, China is the second largest economic entity in the world, an important member, producer, and investor in the current international system. Due to the increasing growth and frequency of climate disasters, China is already on the brink of economic crisis that could have unpredictable consequences for the entire global community. If the Chinese economy and industry collapse, global trade and production will face significant challenges. In many sectors of global production, there will be a collapse. Therefore, if you have an international investments and stocks in companies with production located in China, consider divesting them. You're intelligent people, and you can see what already is happening in China. You understand well that soon there will be no economy, no industry, and no China itself. In the near future, there will be only 2 small green zones in China where a very small number of people can reside. Another country that will be devastated by the climate disasters in the near future is the United Arab Emirates. Despite the vital role this country plays in international trade,
the development of science and innovative technologies, keeping your assets there will be simply unprofitable. The entire territory of the United Arab Emirates will soon turn into an empty desert. The same fate awaits all other countries on the Arabian Peninsula. Look what is already happening in this region. This trend will worsen, and soon, everything that emerged from the sand will return into the sand. Given the geometric progression of disasters in this region, which will only worsen, we would recommend withdrawing investments from this region and divesting of all real estates while it is still valuable. Dear Americans, if your business is somehow dependent on these countries, China, Japan, India, Italy, the United Kingdom, and the countries of the Arabian Peninsula, end your contracts, or you will lose your investments and income. If you value your money, get rid of the real estate in these countries while it can still be sold at a premium price, and while there's still something to sell. It is better to develop your business exclusively in green zones of America and other countries. Such businesses will survive and continue to generate profits in the face of climate collapse. Even a small-scale production of essential goods in green zone will remain relevant. Focus on businesses related to essential goods that will be needed in survival conditions. Acquire what you won't lose. Even if you own the world's richest and hottest international corporation, very soon, it won't do you any good. It is better to own the production of essential goods in a green zone than to control all the oil in the world right now. Soon, it won't be needed by anyone. You will see that more than 90% of the global production will cease to exist in 5 to 7 years. This trend has already started this year. However, we have not yet felt it because the halted factories have been replaced by the others. But soon, there will be no one and nothing to replace them because, due to climate cataclysms, the entire global production and the world economy will soon be destroyed. As for European countries, it's also not advisable to rely on them. We're closely studying the risks in this region right now. Perhaps, at our next forum, we will discuss this topic in more detail. For now, the most important thing is to assess all the risks and choose the best path for the development of your business. If you don't want to close your business in areas that will be destroyed in the near future, at least sell your properties and lease them instead. This will be much more advantageous for you. Keep in mind that in a few years, or even sooner, once people start realizing the seriousness of the situation, there will be a frenzy. You won't be able to sell or buy anything. But for now, while many are still in a doubt or unaware of the impending changes, you can easily preserve your assets and redirect your business. When reorienting your business, consider that some industries will be the first to collapse. First and foremost, we recommend avoiding businesses related to IT technologies, electronics, telecommunications, television, and electric vehicles. These sectors are particularly vulnerable because they rely on electricity. In the face of the cataclysms that await us, there won't be any hope of having electricity. You're intelligent people, and you understand well that electrical vehicles will just become worthless junk under the conditions ahead. So, any business connected to electric vehicles is already doomed to failure. You understand that the more climate disasters occur, the more people will actively abandon electric cars, realizing their impracticality. Stock prices will plummet, and companies will face ruin. Therefore, if you have stocks in electric vehicle manufacturing, it's better to sell them while they're still valuable to naive individuals. You're savvy people, and you probably know that there's nothing more reliable than traditional gasoline engines. Diesel is even better. With disrupted power lines, you won't get enough electricity for a car. However, if you bury a couple of gasoline barrels in your yard, you can use them as a fuel for your vehicle.
you'll be able to stay mobile and move as you need it. You can't pour electricity into a canister, and solar energy won't suffice, especially considering the limited number of sunny days. So, now is the time to sell a business connected to these industries or stocks invested in them, and invest your resources in a company that will thrive in the harshest conditions. Invest in a business that will always be in demand and close to your home in a green zone with a good protection. Don't delay making this decision because you may miss the opportunity that you still have. Winter is ahead, and it will make itself felt. People hope there won't be significant disasters in the winter, but there will be. So seize your opportunities without causing panic and calmly secure a reliable business, safeguard your capital, and move to a green zone. Let's now talk about money. How to keep your finances safe in a deteriorating economy. Firstly, remember that all the money you have in bank accounts stored as digital numbers can cease to be yours at any moment, meaning it could become inaccessible to you. That also applies to any cryptocurrency. Why? Because when electricity disappears, all electronic money disappears with it. You won't be able to use them, and there will be no way to prove that you ever owned any funds in virtual electronic accounts. As you already know, the electromagnetic field of our planet is critically weakening, which means our protection from dangerous radiation, such as from the sun, is diminishing. All electronic devices on Earth will fail if there's a significant solar flare. Today, we cannot say when exactly this will happen, whether this year, next year, or 4 years from now. But we confidently assert that it will happen. No electricity means no internet, no communications, not even satellite communication. And all your savings in bank accounts, all electronic money, all your stocks and securities will instantly become worthless. Will paper money have value in such conditions? The answer is no, considering the collapsed economy, destroyed banks, and the absence of any financial regulatory mechanisms. So, what will be valued? That which you can hold in your hands, that which you can exchange for food, water, and essential items. That which will not lose its value until its very end. And only one thing can meet all these criteria: gold. Historically, our psychology is wired to value gold. This is a well-known fact. When Christopher Columbus first encountered Native Americans in the Americas, they didn't have money, but by that time, they already respected and valued gold. It was already a form of trade for them. They were unfamiliar with European culture, where gold also held significant value. This tells us that regardless of culture, valuing gold is inherited in us as humans in our genes. Therefore, until the last breath of humanity, the only valuable metal for exchange will likely be gold. မင်းကိုနားလေသဘောပေါက်ရင်တင်ယခုလှုပ်ဆောင်ရန်လိုအပ်သည့်ပထမဆုံးအရာမှာတင် e-store များ cryptocurrencies electronic အငွေများနှင့်စုဆောင်းငွေအားလုံးကိုအစစ်အမှန်မြင်သာထင်သာရှိသောရွှေဖြင့်အမြန်ဆုံးလဲလှယ်ရန်ဖြစ်သည်။ဘာကြောင့်လဲဆိုတော့မင်းမှာရွှေရှိရင်မင်းကိုယ်တိုင်နဲ့မင်းမိသားစုအတွက်စားနပ်ရိက္ခာရည်နဲ့မရှိမဖြစ်လိုအပ်တဲ့ပစ္စည်းအားလုံးကိုထောက်ပံ့ပေးနိုင်လို့ပါပဲ။မြည်သည့်နိုင်ငံနှင့်သက်ဆိုင်သည့်ဖြစ်စေဤအခြေအနေတွင်သင်အားကူညီမည့်စာရွက်စာတမ်းများမရှိပါရွှေသာ။ရွှေဝယ်ပြီးနောက်အရေးကြီးဆုံးအရာမှာအဖြစ်မြေရောင်သို့မဟုတ်အဝါရောင်စုံတွင်မြည်သည့်ပန်၏ဘေးကင်းလုံခြုံသောနေရာတွင်သိမ်းဆည်းထားရန်မလိုအပ်ပါမဟုတ်ရင်မင်းရဲ့ရွှေမဟုတ်တော့ဘူးလို့မှတ်ယူပါမင်းရဲ့ရွှေကအနည်းဆုံးတော့သိန်းလန်းနဲ့ဆုံးမှရှိတဲ့ဘဏ်တစ်ခုမှာသိမ်းဆည်းထားတဲ့ရွှေတွေပါပဲအလုံးစုံဆုံးရွေးချယ်မှုမှာတင့်အိမ်၏မြေအောက်ခန်းတွင်6 မီတာအနက်တွင်မြုပ်နှံထားသောလုံခြုံစွာတိစောက်ထားပြီးသိန်းလန်းသောစုံတွင်ရှိသောရွှေများကိုသိမ်းဆည်းထားရန်ဖြစ်သည်မိမိသားစုကိုကျွေးမွေးပြီးမင်းတက်ကိုရှေ့စေနိုင်တဲ့ရွှေတွေမင်းပိုင်တဲ့ရွှေတွေရှိမှန်းသိရင်မင်းအေဂျင့်စွာအိပ်ပျော်သွားနိုင်တဲ့လက်မှာရှိတဲ့အရာကသာမင်းအတွက်တကယ်ဖြစ်လာမယ်ဆိုတာ
ဒီရ And ပါ the most secure ဒီ option နေ့ is ရွှေ to ဝယ် keep ဖို့ gold နီးလန်း a မရှိရင် well-built ဘာလို့မ safe လဲပထ buried မ at အ a နည်းဆုံး depth ရုပ် of ပိုင်း 6 ဆိုင်ရာ to ငွေ 7 ကြေးကို meters ရ in the ယူပါအရေး basement ကြီး of ဆုံး your အဆင့် own မှာ house, တင်ဤငွေကြေးများ securely ကို reinforced electronic and ပုံစံ located များ in မှ a green ထုတ်ယူ zone. ရန်ဖြစ်သည့်အနည်းအောင်ဆုံးရှိ Then, electronic sleep ဘဏ်အကောင့်များတွင် peacefully, တင်စီထား knowing သည့် that အရာ you have များ gold သည် that တင့်အတွက် belongs အ to မှန်တ you, ကယ်မဟုတ်ကြောင်း which တတိယ can ပါ feed အ your ချိန်မရွေး family, ပျောက်ကွယ်သွားနိုင် extend ပါ your တဲ့ life. စိမ့်လန်းတဲ့ဇုံအတွင်းမင်းလက်လန်းမီတဲ့ရွှေနေရတဲ့အရာက Only what's in your မင်းပိုင် hand တဲ့ will အနီ truly အောင် be စုံအတွင်း yours. မြည်သည့်အရာမဆိုသုံးရှုံးလိမ့်မည်အဝါရောင်စုံမှာရှိနိုင်တာတောင်မှမင်းပိုင်မှာမဟုတ်တော့ဘူးမင်းရဲ့ဗန္နာရေးပိုင်ဆိုင်မှုတွေကိုရွှေအဖြစ်ပြောင်းနိုင် Don't have the means ရင် to purchase stock gold share မှန် today. သမျှကိုဖယ်ရှားပစ်လိုက်ပါအထူးသဖြင့် At the very အနေရ least, မြင့်မားသောနိုင်ငံ deploy a များ fiscal တရုတ် cap. ဂျပန်အီတလီအိန္ဒိယ The most ပြည်တိန် crucial နှင့် step အာ is ရေ to ဗျကျွန်းဆွယ် withdraw ရှိ your နိုင်ငံများ finances နှင့် from ဆက်ဆက်သော electronic forms. corporation ကြီးများတွင်အစုရှယ်ယာများ Remember ကင် that ထား what's သည်ဆို stored ပါ in စို့ electronic အဲ့ဒီ bank အခါမှာ accounts တင် in a လုံ red နိုင်တာ zone အကောင်းဆုံး is က not ဒီ truly yours. corporation တွေရဲ့ store They တွေကို can ရောင်းပြီး disappear ရွှေ at any ဝယ်ပါ moment. ဒါကိုအခုပဲစတင်လှုပ်ဆောင် What ဖို့ we က have in အရေး gold ကြီးတယ် within your အပေ reach ကြောင့် in a green zone ကမ္ဘာ is လုံးဆိုင်ရာ yours. ကပ်ပေးများမှပျက်စီးယိုယွင်း Anything မှု in a များ red ကြီးထွား zone လာသည် will နှ be င့်အမျှ lost. ကျွန်ုပ်တို့ပြောနေသည့်အရာ Even ကို what may be နား in လေ the သဘော yellow ပေါက်လာ zone က will အမှန် no တကယ် longer စီး be ပွားရေး yours. ပြိုကွဲမှုကိုအတိအမှတ်ပြုကာဆုံးရှုံး If မှု you အန္တ can ရာယ် convert များ your ကိုအကဲ financial ဖြတ်သည့် assets လူ into ရည် gold, အတွက်တိုးလာမည် ဖြစ် start by သည် getting rid of any မင်းကို stocks. နားလေသဘောပေါက်ရန်တင်ယခုလှုပ် Suppose you ဆောင်ရန် hold လိုအပ်သည့် stocks in ပ large ထမဆုံးအရာ corporations, မှာတင် e-store especially များ those related to cryptocurrencies high-risk electronic countries. အငွေများနှင့် China, စုဆောင်းငွေအား Japan, လုံးကိုအစစ် Italy, အမှန်မြင်သာ India, ထင်သာရှိသော and the ရွှေ United ဖြင့် Kingdom, အမြန်ဆုံး and လဲလှယ်ရန် countries ဖြစ်သည် in the ဘာကြောင့်လဲ Arabian ဆိုတော့ Peninsula. မင်းမှာရွှေရှိရင်မင်းကိုယ် In တိုင် that နဲ့ case, မင်းမိသားစု the အတွက် best စား thing နပ် we ရိက္ can ခာ do ရည် is နဲ့ sell မ the ရှိမ stocks ဖြစ် of လို those အပ်တဲ့ပစ္စည်း corporations အားလုံးကို and buy ထောက်ပံ့ gold. ပေးနိုင်လို့ပါပဲမြည်သည့်နိုင်ငံနှင့် It is သက်ဆိုင် crucial သည့် to ဖြစ် start စေ doing ဤ it အခြေ right အနေ now. တွင်သင်အားကူညီမိစာရွက်စာတမ်းများမရှိပါ As ရွှေသာ destruction from the global ရွှေဝယ်ပြီး catastrophes နောက်အရေး escalates, ကြီးဆုံးအရာမှာအ an ထူးသဖြင့် increasing number အနီ of ရောင်သို့ people မ will ဟုတ် come to အဝါရောင် understand စုံတွင် and မြည် see သည့် what ပန် we're ၏ဘေး talking ကင်းလုံ about, ခြုံသောနေရာတွင်သိမ်း recognizing ဆည်း the ထား real ရန်မလို economic အပ်ပါမဟုတ် breakdown, ရင် and မင်းရဲ့ရွှေ assessing မ the ဟုတ်တော့ risk ဘူး of လို့မှတ်ယူပါ losses. မင်းရဲ့ရွှေကအနည်းဆုံးတော့စိမ့်လန်းတဲ့စုံမှာရှိတဲ့ဘဏ်တစ်ခုမှာသိမ်းဆည်းထားတဲ့ရွှေတွေပါပဲအလုံးစုံဆုံးရွေးချယ်မှုမှာတင့်အိမ်၏မြေအောက်ခန်းတွင် At the 6 same 9မီတာ time, အနက်တွင်မြုပ်နှံ gold ထား will သောလုံ experience ခြုံ a စွာ colossal တိဆောက် price ထားပြီး surge စိမ့်လန်းသော because ဇုံတွင် of ရှိ all သော the ရွှေများ increasing ကို demand သိမ်းဆည်း and ထားရန်ဖြစ် frenzy သည် surrounding မိမိ it. သားစုကိုကျွေးမွေးပြီးမင်း Therefore, အသက် within ကို just ရှည် 5 စေနိုင်တဲ့ years, ရွှေတွေမ your င်းပိုင်တဲ့ stocks ရွှေတွေ may ရှိမှန်း allow သိ you to ရင် buy မင်းအေး 100 ချမ်း times စွာ less အိပ်ပျော် gold သွားနိုင် than တဲ့ you can buy လက်မှာ today. ရှိတဲ့အရာကသာမင်း This အတွက် is တကယ် why ဖြစ် we လာမယ်ဆိုတာ emphasize the သတိ need ရ for ပါ immediate action. ဒီနေ့ While ရွှေ the ဝယ် general ဖို့နီး public လန်းမ may ရှိ not ရင် fully ဘာလို့မ grasp the လဲပထမ seriousness အန of ည်း the ဆုံးရုပ်ပိုင်း situation, ဆိုင်ရာငွေကြေးကိုရ while ယူ your ပါအရေး stocks ကြီးဆုံး are အဆ still င့်မှာတင် valuable, ဤငွေကြေး and များ while the ကို price of the electronic gold ပုံ has စံ not များ yet မှထုတ်ယူရန် skyrocketed. ဖြစ်သည့်အနည်းအောင်ဆုံးရှိ Seize this electronic ဘဏ် moment, အကောင့်များတွင်သိ sell မ်းဆည်း your ထားသည့်အ stocks, ရာများသည် and buy တင့် gold. အတွက်အမှန်တကယ်မဟုတ်ကြောင်း Is သ it တိရ better ပါ to အ have ချိန်မရွေး 200 ပျောက် grams ကွယ် of သွား gold နိုင် in ပါ your တဲ့စိမ့်လန်း pocket တဲ့ဇုံ or in အတွ your င်း safe မင်း in လက် a လန်းမိ green တဲ့ရွှေ zone, နေရတဲ့ than အရာ in a က million မင်း dollar ပိုင်တဲ့ share အနီ in a ရောင်စုံ company အတွ like င်းမြည်သည့် Apple. အရာမဆိုဆုံးရှုံးလိမ့်မ It ည် may အ seem ဝါ like a ရောင်စုံ value မှာ in ရှိနိုင်တာ exchange, တောင်မှမင်း but that's how ပို it င်မှာ may မဟုတ် seem for တော့ဘူး now. မင်းရဲ့ However, ဘဏ္ဍာရေးပိုင် when ဆိုင်မှုတွေ Apple ကိုရွှေအဖြစ် disappears ပြော in င်း the နိုင် near ရင် future, stock share မှန်သ along မျှ with ကို all ဖယ် its ရှားပစ်လိုက်ပါ billion-dollar အထူးသဖြ assets င့် and အန္တ shares, ရာယ်မြင့်မားသောနိုင်ငံများ everyone will တရုတ် realize ဂျပန် that အီတ it လီ was အိန္ဒိယ way ပြည်တိ better န်နှ to င့် sell အာ Apple ရေဗျ shares ကျွန်းဆွယ်ရှိ earlier. နိုင်ငံများနှင့် And ဆက်ဆက်သော if you're the corporation CEO ကြီး of များတွင် Apple, အစုရှယ်ယာ it များ is ကင် better ထား to သည်ဆို abandon ပါ the စို့ sinking အဲ့ဒီ ship အခါမှာတ
တင်လုံနိုင်တာအကောင်းဆုံးကဒီ corporation တွေရဲ့ store တွေကိုရောင်းပြီးရွှေဝယ်ပါဒါကိုအခုပဲစတင်လှုပ်ဆောင်ဖို့ကအရေးကြီးတယ်အပေကြောင့်ဘာလုံးဆိုင်ရာကပ်ပေးများမှပျက်စီးယိုယွင်းမှုများကြီးထွားလာသည့်နှင့်အမျှကျုပ်တို့ပြောနေသည့်အရာကိုနားလေသဘောပေါက်လာကအမှန်တကယ်စီးပွားရေးပြိုကွဲမှုကိုအတိအမှတ်ပြုကာဆုံးရှုံးမှုအန္တရာယ်များကိုအကဲဖြတ်သည့်လူရည်အတွက်တိုးလာမည်ဖြစ်သည်ပုံမှန်အားဖြင့်လူများသည်ကုမ္ပဏီအားလုံးတွင် stock များကိုရောင်းချခြင်းဖြင့်စတင်ကြပြီးဈေးနှုန်းများကျဆင်းသွားမည်ဖြစ်သည်။တစ်ချိန်တည်းမှာပင်ရွှေဝယ်လိုအားတိုးမြင့်လာမှုနှင့်ပတ်သုံးညရန်ချိန်တွင်ယူသွမှုတို့ကြောင့်ကြီးမားသောဈေးနှုန်းများတက်လာမည်ဖြစ်သည်ထို့ကြောင့်တင်ဤ stock share များသည်9နှစ်အတွင်းတွင်ယနေ့တင်ဝယ်နိုင်သည့်ထက်အစတရရော်နေသောရွှေကိုဝယ်ယူနိုင်မည်ဖြစ်သည်ထို့ကြောင့်တင်ဤ stock share များသည်အဖိုးတန်နေသေးပြီးရွှေဈေးတက်မလာသေးတော့လဲအများပြည်သူများကအခြေအနေကိုလေးနက်မှကိုအပြည့်အဝနားမလည်နိုင်တော့လဲချက်ချင်းအေးအေးယူရန်လိုအပ်ကြောင်းကျွန်ုပ်တို့အလေးပေးဖော်ပြအပ်ပါသည်ဤအခိုက်အတန့်ကိုစုပ်ကင်မှာတင်ဤ stock များကိုရောင်းပါရွှေဝယ်ပါApple ကဲ့သို့ကုမ္ပဏီတစ်ခုတွင်ဒေါ်လာတန်ပေါင်းများစွာတန်သောရှယ်ယာများထက်တိတ်အိတ်ကတ်ထဲတွင်ရွှေနေရဂရန်သို့မဟုတ်အစိမ်းရောင်စုံအတွင်းလုံခြုံစွာထားရှိခြင်းကပိုကောင်းသလားမညီမညာသောလဲလှယ်မှုတစ်ခုဟုထင်ရတော့လဲယခုအချိန်တွင်ရင်းကဲ့သို့ဖြစ်နိုင်ပါသည်သို့သောမဝေးတော့သောအနာဂတ်တွင် Apple ပြောက်ကွယ်သွားသောအခါနေ We all consider ourselves very ကမေးခွန်းကြီးပဲ But when it comes to taking care of our own တော့ safety, လဲ
ကျွန်ုပ်တို့၏ကိုယ်ပိုင်လုံခြုံရေးကိုဂရုစိုက်သည့်အခါတွင်ထို့သောလှုပ်ဆောင်ရန်ဉာဏ်ရည်ဉာဏ်သွေးရှိပါသလားငါတို့မှာရှင်တန်ဖို့ဉာဏ်ရှိလားအဲ့ဒါကမေးခွန်းကြီးပဲဒါကိုဖြေဖို့ဥပမာတစ်ခုပေးကြည့်ရအောင်လက်ပြားတွင်ယခုနှစ်စက်တင်ဘာလကဖြစ်ပွားခဲ့သည့်ကြောက်မက်ဖွယ်ရာရေကြီးရေရှမ်းမှုများကြောင့်သေဆုံးသူဆက်တဲ့သူညကျော်နှင့်တောင်းနှင့်ချီ၍ပျောက်ဆုံးနေသည်ညဘက်တွင်လူတိုင်းအိမ်မောကြနေချိန်၌အာပြင်းဟာရီကိန်းမုန်တိုင်းသည်စေနှစ်ခုပြိုကျပြီးအာပြင်းသောရေစီးကြောင်းများကမြို့ရဲသို့ပြင်းထန်စွာအရှိန်ဟုန်ပြင်းစွာဝင်ရောက်လာသည်လမ်းတလန်းပြီးတလန်းပိတ်ဆို့ပြီးနောက်ရေသည်ထောင်ပေါင်းများစွာသောလူများကိုရင်းတို့၏နေအိမ်များနှင့်အတူဝှေ့လင်းပင်လယ်ထဲသို့တိုက်ရိုက်တည်ဆောင်သွားခဲ့သည်မိသားစုများနေအိမ်များနှင့်ရက်ွက်တစ်ခုလုံးမျောပါသွားခြင်းကြောင့်မြို့ရင်းနေထိုင်သူများသေဆုံးခဲ့ရသည်ရက်နှင်းငယ်ကြပြီးနောက်ပင်လေသည်ကွယ်လွန်သူ၏ကမ်းပေါ်ကိုစတင်ဝင်ရောက်လာသည်ဆိုင်းတပူများသည်မြို့သူမြို့သားများကနင်းတို့ကိုတင်ကြိုနိုင်သည့်ထက်ပုံမလင်းမြန်စွာတည်ဆောင်လာကြသည်ဤပုံများကိုကြည့်ပါမကြသေးမီကတက်ရှိထင်ရှားရှိခဲ့သောဤလူများကိုသူတို့အိမ်တွင်ငြိမ်းချမ်းစွာအိပ်စက်နေပုံကိုကြည့်ပါအခုငါမင်းကိုမေးခွန်းတစ်ခုမေးမယ်တင့်ချင်မြယူဆချက်တွင်လက်ပြားတွင်နေထိုင်သူများအားဤကဲ့သို့ကတ်ဆိုးကြီးအဖြစ်မျိုးကြုံလာမည့်အဖြစ်အပျက်များမတိုင်မီ2ရက်အလိုတွင်သတိပေးခံရပါကယခုအခါနင်းတို့သည်အသက်မဲ့မျောပါနေမည်လားဟုတ်ပါတယ်မဟုတ်ဘူးခုတင်ပြောနိုင်သည်ပြီးတော့ငါတို့ကဟုတ်တယ်သူတို့ဖြစ်လိမ့်မယ်ဒါပေမဲ့လူတိုင်းတော့မဟုတ်ပါဘူးလူမိုက်တွေသာအသက်မဲ့မျောပါသွားလိမ့်မယ်မိုင်မဲသူတွေဟာကန်းဆက်တလျှောက်လမ်းလျှောက်ရင်းမိုင်မဲသူတွေရဲ့အသက်မဲ့ရုပ်အလောင်းတွေမျောပါနေတာကိုစောင့်ကြည့်နေလိမ့်မယ်အဲ့ဒါကအတိအငန်ရှိခြင်းနဲ့မရှိခြင်းရဲ့ပွားခြားချက်ပါပဲပြပြသည်ဥပမာတစ်ခုမျှသာဖြစ်သည်ဒါပေမဲ့ဒီနှစ်ဩဂုတ်လမှာဟာဝိုင်အီမှာဖြစ်ပျက်ခဲ့တာကိုသတိရကြရအောင်ညဘက်တွင်လည်းမီးကြီးကျယ်လောင်ကတစ်မျိုးလုံးကိုလောင်ကျွမ်းသွားကမယုံနိုင်လောက်အောင်အရှိန်ဖြင့်ပြန့်နှံ့သွားသည်ပထမအိမ်တွေကိုမီးရောက်တဲ့အခါညံကောင်းတဲ့သူတွေကအန္တရာယ်ဆုံးကနေချက်ချင်းထွက်သွားကြပြီးမိသားစုနဲ့ချစ်ခင်သူတွေကိုခေါ်သွားကြတယ်လူမိုက်တို့သည်မီးမလောင်ရင်မျောလင်းလျက်နေအိမ်များတွင်သာနေထိုင်ခဲ့ကြပြီးဖြစ်ပါကအာဏာပိုင်များကအချိန်မီကယ်ဆယ်နိုင်ပြီဖြစ်သည်ဒါပေမဲ့မိနစ်ပိုင်းတွင်းမှာပဲသူတို့ရဲ့အိမ်နောက်ဖေးမှာမီးငိမ့်သွားခဲ့တယ်အခုလေသူတို့အိမ်တစ်ခုလုံးမီးတောက်လောင်သွားတယ်ဒီလိုအပြုတ်မှုမျိုးကိုဘယ်လိုနားလည်နိုင်မလဲလူတအူးသည်မိမိအိမ်မီးလောင်နေသည်ကိုမြင်လျင်မီးလောင်နေသောအိမ်သို့မိမိစပင်းကိုကဲတင်ရန်ညီကဲ့သို့နားလည်နိုင်မည်နည်းပေကြတယ်စပီးလားစပင်းကသူ့အသက်ထက်ပိုတန်သလားဒါတွေကတကယ်ဖြစ်ရတွေပါထို့ကြောင့်ကျွန်ုပ်တို့သည်ပျက်စီးခြင်းသို့ရောက်နိုင်သည်အကြောင်းမှာလူတိုင်းအတွက်ရင်းတို့၏စပင်းသည်ရင်းတို့၏အသက်ထက်ပိုတန်ဖိုးရှိသောကြောင့်ဖြစ်သည်ဒါကကျွန်တော်တို့ရဲ့အခက်ခဲပါကျွန်ုပ်တို့၏စိတ်များသည်အလွန်အေးဆက်နေခဲ့ပြီးကျွန်ုပ်တို့၏ကိုယ်ပိုင်အသက်ကိုပင်ညီတို့တန်ဖိုးထားကာကွယ်ရမည်ကိုမေ့လျော့သွားခဲ့ပြီးဖြစ်သည်တယောက်နဲ့တယောက်အသက်ရှင်တဲ့ဤအရာသည်ကျွန်ုပ်တို့၏လူသားဆန်မှုပြပြခြင်းကြောင့်ဖြစ်ပေါ်လာသည့်ကျွန်ုပ်တို့၏ကိုယ်ပိုင်ဘဝများအတွက်တာဝန်ကိန်းမဲမှုဖြစ်ပြီးကျွန်တော်တို့၏အနာဂတ်ကြဆုံးခြင်းစီသို့ဥသွားဖြစ်သည်အဲ့ဒါကိုစဉ်းစားပါကျွန်ုပ်တို့၏လူသားဆန်ခြင်းကျွန်ုပ်တို့သည်လူသားများမဖြစ်နိုင်တော့သောဥတီယာစီသို့ဝေးကွာသွားခဲ့ပြီဖြစ်သည်ကိုဘဝကိုတာဝန်မယူရင်ငါတို့သိလိမ့်မယ်ဉာဏ်ရည်ထက်မြက်သူတွေဟာငါတို့ရဲ့စကားတွေကိုလိုက်နာကြလိမ့်မယ်ကျန်နာတွေကတော့သူတို့ကငါတို့ကိုအခုကြားပြီးအများကြီးသင်ယူခဲ့ကြပေမဲ့နှက်ဖြန်တော့အာယုံလွဲပြီးမိုင်မဲလိုမှတ်ညံတွေပျောက်ကွယ်သွားလိမ့်မယ်ပြဿနာမှာကဘာပေါ်ရှိလူအများစုသည်အရာအလုံးကိုနားလည်ပြီးကျွန်ုပ်တို့နှင့်အတူနေခဲ့ကြသူများနှင့်မတူဘဲကြားရောက်တော့မည့်ကက်ဆိုးများ၏လေးနက်မှုကိုနားမလည်ကြခြင်းပင်ဖြစ်သည်တော်တော်များများကတော့အားလုံးအဆင်ပြေပြီးအားလုံးအဆင်ပြေမယ်လို့မျှော်လင့်နေတော့မှာပဲမဟုတ်ဘူးဒီနေ့မင်းမြင်ပြီးရာသီဥတုကက်ဆိုးများနှိမ့်ကွေးသွားစေရန်ရည်ရွယ်ချက်အကြောင်းပြချက်မတွေးမိပါအရာအလုံးသည်ပုံမပြင်းထန်လာပြီးပိုဆိုးလာကကျွန်ုပ်တို့ရှေ့ဆက်သွားလေပိုအားကောင်းလေပိုမြန်လေအပျက်စီးများလေသည်ယခုခေတ်ထပ်ပင်ဖြစ်လာပေလိမ့်မည်ဟုတ်တယ်ငါတို့ရှေ့မှာနှိုင်းရှုငိမ်သက်တဲ့အချိန်တွေရှိသေးတယ်သို့တော့အနည်းအောင်ဆုံးရှိမြည်သည့်နယ်မြေကိုမဆိုရာသီဥတုကဆိုးများဖြင့်ကမ္ဘာမြေပြင်မှဖယ်ရှားပစ်နိုင်သည့်တင်လက်ရှိနေထိုင်ရာနယ်မြေဖြစ်လာပါကတင်အံ့ဖွယ်နည်းဖြင့်အသက်ရှင်နေလျင်ပင်တင်မာလို့မလဲကိုညီကိုအားကိုးပါသလားလက်ပြားသို့မဟုတ်ဟာဝိုင်ယီတွင်ညီမအကူအညီပေးခဲ့တဲ့နည်းသင်အဖြစ်ရှိပါတယ်အခြားသူတို့ကိုအားကိုးနေမဲ့အစားတင့်အနာဂတ်အတွက်မြန်မြန်တာဝန်ယူဖို့လိုပါတယ်
ထို့ကြောင့်ကျွန်ုပ်တို့အသက်ရှင်နေချိန်တွင်ကျွန်ုပ်တို့၏အနာဂတ်ကျွန်ုပ်တို့၏ဘဝနှင့်ကျွန်ုပ်တို့၏ဘေးကင်းရေးတို့ကိုယခုပင်စဉ်းစားရန်အရေးကြီးပါသည်ဘယ်အရာကပိုကောင်းနေလို့ထင်လဲအရာအလုံးကိုထားခဲ့ပါဒါမှမဟုတ်ငါတို့ရဲ့အသက်ကိုထိမ့်သိမ်းဖို့အတိုင်းအတာတစ်ခုအထိလှုပ်ဆောင်နေတာလားခွေးလေခွေးလွင့်လို့မလိုအပ်ပဲတည်ဖို့ဒါမှမဟုတ်အသက်ရှင်လျက်နဲ့စိမ့်လန်းတဲ့ဆုံးမှာနွားတွေကိုတတ်ဖို့လားဒီ conference တစ်လျှောက်လုံးမှာကျွန်ုပ်တို့ပြောသမျှကိုနားလည်သဘောပေါက်နိုင်စွမ်းရှိပြီးကျွန်ုပ်တို့တင်ပြနေတဲ့ထောက်ထားတွေကိုတွေးခေါ်သုံးသပ်နိုင်စွမ်းရှိတဲ့အမေရိကန်နိုင်ငံသားတွေကိုမိန့်ခွန်းပြောနေခဲ့ပါတယ်။အချိန်မီအရေးယူဆောင်ရွက်ပေးရန်နှင့်မင်းတို့၏ဘေးကင်းရေးချစ်ရသူနှင့်မင်းတို့၏မိသားစုများကိုအာမခံရန်ဆန္ဒရှိနေသည့်အဆိုပါအမေရိကန်များကိုကျွန်ုပ်တို့စကားပြောနေပါသည်ကျွန်ုပ်တို့သည်အခြေအနေ၏ဆွဲငင်အားကိုစုပ်ကိုင်ထားပြီးအဆုံးတိုင်အောင်ကျွန်ုပ်တို့နှင့်အတူရှိနေခဲ့ကြသောအမေရိကန်လူမျိုးများအားကျွန်ုပ်တို့ပြောဆိုနေကြသည်တင့်အတွက်ကြောင့်ကျွန်ုပ်တို့သည်အမေရိကန်ပြည်ထောင်စု၏မြေပုံကိုစိမ့်လန်းသောစုံများဖြင့်ပြသပြီးလာမည့်နှစ်များတွင်ဘာဖြစ်မည်ကိုရှင်းပြခဲ့ပါသည်ယခုကျွန်ုပ်တို့သည်အမေရိကန်အားကိုးပြီးဆက်လက်မိခိုနေရသောစစ်မှန်သောအထက်တန်းစားများစစ်မှန်သောအထက်တန်းစားတင်သည်အမေရိကတွင်တန်ဖိုးအရှိဆုံးပိုင်ဆိုင်မှုဖြစ်သည်ဖျားသခင်အလိုတော်ရှိလျင်တင်သည်ကျွန်ုပ်တို့၏ချစ်လှစွာသောအမေရိကကိုပြန်လည်တည်ဆောက်နိုင်သည်စိမ့်လန်းသောစုံများတွင်တင်ရှင်တန်နေနိုင်သည်အမေရိကရှိရင်ဒီကဘာကြီးကငါတို့အတွက်ဘာအကျိုးရှိမှလဲဖျားသခင်သည်ကျွန်ုပ်တို့ကိုကူညီပါစေ